မင်္ဂလာပါခင်ဗျာဒီကနေ့မှာတော့စိုက်ရှူထောင်းရဲ့အောင်မြင်ကျော်ကြားဆုံးဝတ္ထုများတဲ့ကစန်တာ TV လို့အမည်ရတဲ့ဝတ္ထုကိုဖတ်ပြပေးချင်ပါတယ်ခင်ဗျာစန်တာ TV ချက်ချင်းမြတ်တာတကယ့်ဖြစ်သည်ကဗျာမစမ်းဟုဆိုတော်လဲစိတ်ကိုရင်ထက်စမ်းကျင်စမ်းနေတတ်ပေသည်ကတ္တဗဖရာလက်ထက်ကအချက်သည်ဂေါရမဖရာလက်ထက်အထိကြားရ၌ဘဝပေါင်းများစွာကွာခြားခဲ့သည့်တိုင်အောင်ချက်ချင်းမြတ်တာ၏လှိုင်းများသည်ပြင်းထန်မြဲပြင်းထန်နေသည်ဟုဆိုလျင်အချို့ကလွန်ကဲလှကြည်ကလားဟုဝေဖန်ကောင်းဝေဖန်ကြမည်ဖြစ်တော်လဲချက်ချင်းမြတ်တာဟုသောအစွဲသည်ဥပါဒံအစဉ်သို့ရောက်အောင်ရင့်တန်ကြီးထွားလာပါကဘဝဟုသောအတိပွင့်ကိုဧကံအစစ်ဆက်ဖြစ်စေတော်မူဟုသောဗုဒ္ဓ၏အဘိဓမ္မာအလိုရာကလွန်ကဲသည်ဟုမဆိုနိုင်ချေအခန်းတက်ဗုဒ္ဓဘာသာဝင်တို့၏အယူအယတတဝါပေါင်းတို့ကိုကန္တာလင်စီမံဖန်တီးသည်ဟုဆိုသည်ခရစ်ယာန်တို့၏အယူအယတတဝါပေါင်းတို့ကိုသာဝရဘုရားသခင်၏အလိုတော်တိုင်းစီမံတော်မူသည်ဆို၏ကန္တရာကိုမြည်သူမျှလွန်ဆန်ခြင်းကမတတ်နိုင်ဟု၍ဝန်ခံကြရသည်နည်းတူဘုရားသခင်၏အလိုတော်ကိုလည်းမြည်သည့်တတဝါမျှလွန်ဆန်ခြင်းကမတတ်နိုင်သည်ဆိုသည်တို့ဖြစ်၍ဗုဒ္ဓဘာသာဝင်တို့၏ကန္တရသည်ခရစ်ယာန်ဘာသာဝင်တို့၏ဘုရားသခင်အလိုတော်ဟုသောစကားနှင့်မလွန်ဆန်နိုင်ခြင်းတည်းဟုသောအရာဌာနတွင်တူညီသည်ဟုဆိုနိုင်ရန်ရှိသည်တို့ရာတွင်ဗုဒ္ဓဘာသာဝင်တို့ကကန္တရသည်အစံတကျယ်စီမံတတ်သည်ဟုဆိုတော်လဲခရစ်ယာန်ဘာသာဝင်တို့ကမူဘုရားသခင်၏အလိုတော်ကိုစမ်းကြယ်သည်ဟုဓာတ်ရိုက်ဝန်မခံလို၍မူတူလူတို့၏ဉာဏ်ဖြင့်ထိုးထွင်းသိမြင်ခဲ့သည်ဟု၍သာဆိုကြသည်ကံဤအယိတ်နမိတ်ကိုတင်ကြိုမြင်နိုင်စွမ်းသောပုဂ္ဂိုလ်များရှိကြတော်လဲဘုရားသခင်ဤအလိုတော်ကိုကြိုတင်သိမြင်နိုင်သောလူများရှိကြသည်ဟုခရစ်ယာန်တို့ကဝန်ခံလိုကြမည်မဟုတ်ချေအကြောင်းကားထိုကဲ့သို့သိမြင်နိုင်သည်ဆိုပါလျင်ဘုရားသခင်နှင့်ဉာဏ်ရည်တူသည်ဟုဝန်ခံရာရောက်နေမည်ဖြစ်ပြီသောကြောင့်တည်းကျွန်တော်၏အဖြစ်အပျက်များကိုပြန်လည်ဆင်ခြင်လိုက်သည့်အခါကံတရားသည်အလွန်စမ်းကြယ်စွာဖန်တီးစီမံလိုက်ကြောင်းတွေ့ရပေသည်အချစ်ဟုသမျှအလုံးဆုံးရှုံးရသည့်အတွက်ဝေကြီးအားဖြင့်ရောကြီးပေးခြင်းနှင့်တူလှသည်နှစ်ပေါင်းကလေးကတာကချစ်ကြိုက်လာခဲ့သောကတ္တပဖရာလက်ထမမိမတယောက်နှင့်ယခုတဘွားရဲတွင်နှစ်ကြိမ်တိုင်တိုင်ပြန်လည်တွေ့ဆုံရခြင်းနှင့်လည်းတူလှ၏သို့သောကျွန်တော်၏အဖြစ်ပျက်ကိုအစီအစဉ်အားဖြင့်ပေါ်ပြမှသာလျှင်ကျွန်တော်ဆိုလိုသည့်အတိအပယ်ကိုနားလည်နိုင်ကြပေလိမ့်မည်ကျွန်တော်မှာမန္တလေးမြို့သားစာတိဖြစ်၍မြေပိုင်ရှင်တထေးဥက္ကုံတန်ဤတတရသားမောင်တင်လိုင်းဖြစ်ပါသည်ကျွန်တော်၌မွေးပေါက်ဖော်9ယောက်ရှိရာကျွန်တော်၏သားချင်းများသည်အသက်အစဉ်အတိုင်းနေကြပါမူလေမြေဧက2000ကျော်အဖိုးငွေ2သိန်းခန့်ထိုက်တန်သောလေမြေအမွေနှစ်တို့နှင့်ကျွန်တော်အတွက်သုံးသောပိုးခန့်မြတာစက္ကန့်ရရှိဖို့ရှိပေလိမ့်မည်ယခုမှမူမန္တလေးမြို့တွင်ပလေယောဂါအကြီးအကျယ်ဖြစ်ပွားသောနှစ်ကကျွန်တော်၏မိဘနှစ်ပါးနှင့်တကွညီကိုမောင်နှမ6ယောက်တို့ပါ2လခန့်အတွင်းယောဂါဖြင့်ကွယ်လွန်ရကြကကျွန်တော်မှာမိဘနှစ်ပါးတို့၏အမွေအနှစ်ကိုတယောက်တည်းစက္ကန့်ရရှိခဲ့သည်မန္တလေးမြို့တွင်နှမတစ်ယောက်တည်ဆုံးသည့်နှစ်တပြိုင်တည်းကျွန်တော်တို့မိသားဖာသားတစုသည်ကျွန်တော်တို့ဤလေမြေများရှိရာပသိမ်ကြီးရွာသို့ပြောင်းရွှေ့နေထိုင်ကြပါတော့လေ။ငါးရက်အတွင်းမိခင်ဖြစ်သူနဲ့ညီတယောက်ပျက်စီးပြန်သည်နဲ့ရွှေဘုံနယ်ဝက်လက်မြို့သို့ပြောင်းရွှေ့နေထိုင်ကြရပြန်သည်။၎င်းမြို့တွင်နှမတယောက်နဲ့အကိုတယောက်ပျက်စီးပြန်ရာကဖခင်နှင့်ကျွင်းကြံသောသားသမီး3ယောက်တို့သည်ကတာမြို့သို့တက်ပြေးကြရပြန်သည်။၎င်းမြို့တွင်ဖခင်နှင့်အမတယောက်ညီမတယောက်ဆုံးရှုံးရပြန်ရာကကျွင်းကြံရက်သောတူဦးတဲသောသားဖြစ်သည့်ကျွန်တော်သည်မန္တလေးမြို့သို့ပြန်လာခဲ့၍ဖြစ်လို့ရာဖြစ်စီဟုသောသဘောမျိုးဖြင့်နေမြဲတိုင်းအိမ်တွင်ပြန်လည်ဝင်ရောက်နေထိုင်ခဲ့သည်တို့ရတွင်တေမင်းသည်ကျွန်တော်အားလွန်တရာနည်းနည်းစမ်းကြယ်အံ့ဩဖွယ်ကောင်းလှသောအဖြစ်ပြက်ချင်းရာကိုကိုယ်တိုင်ကြိုတွေ့ခံစားခွင့်ရှိစေရန်ရည်တန်ထားဟန်လက္ခဏာရှိရကကျွန်တော်က
တေထွန်းသူစင်ပြစီဆိုခြင်းကိုလက်မခံဘဲညှဉ်းဆန်းထားခဲ့သည်ပထမ၌ပလေယောဂါကိုကြောက်ရွံ့သည့်အလျောက်ရှောင်ကွင်းခဲ့ဘူးတော်လဲနောက်ဆုံးဖခင်နဲ့ညီတယောက်တေဆုံးသည့်အရေးတွင်လူနာများကိုပွေးဖက်ပိုက်ထွေးကာပြုစုခြင်းမန္တလေးမြို့သို့ပြန်ရောက်ခါစားကတငယ်ချင်းတယောက်ယောဂါကရောက်သည့်အရေးတွင်ညအိတ်ညက်နေပြုစုစောင့်ရှောက်ရခြင်းစသဖြင့်တေဘေးကိုတမင်တိုးတော်လဲတွေ့များသဖြင့်ထုံသွားသောကြောင့်လီလာမသိမြည်တို့မျှမရှိပဂတိကျမ်းမာစွာရှိနေပြီတော်သည်တို့ဖျားကတေမင်းသည်ကျွန်တော်၏မိဘနှစ်ပါးနှင့်တားချင်း6ယောက်တို့ကိုစောင့်ကျဉ်းသွားသည့်အတွက်ကျွန်တော်အားငွေ2သိန်းခန့်ရောချေးပေးထားခြင်းနှင့်တူလာသည်သို့တော်ထိုမျှနှင့်မပြီးသေးချေမိဘနှင့်တားချင်းများတေဆုံးပြီသည့်နောက်ဒုတိယနှစ်တွင်ကျွန်တော်နှင့်ကြောင်းတစ်ဖက်ဖြစ်၍အလွန်ချစ်ခင်သောတငယ်ချင်းမောင်ကန်ထုသည်ကောလင်းမြို့သို့မြို့ပိုင်အလုံးနှင့်ရောက်သွားစဉ်ကျွန်တော်ထံစာရဆောင်ရေးသားပေးပို့လိုက်၏၎င်းစာတွင်မိဘသားချင်းများဆုံးရှုံးခဲ့သည့်ကျွန်တော်ကဲ့သို့သောလူတစ်ယောက်မှာတကိုယ်နဲ့နေထိုင်ရန်မသင့်တော်သောကြောင့်အိမ်တော်ဖက်ရှာရန်အချိန်တန်ပြီဖြစ်ကြောင်းစကားပလင်ခံပြီးနောက်အကယ်၍ကျွန်တော်၌ချစ်ကြိုက်ထားသူยีซาမရှိသေးလျင်အလွန်တင့်တော်မီဟုထင်မြင်ထားသောမိန်ကလေးတယောက်ကိုကောလင်းမြို့တွင်တွေ့မြင်ထားကြောင်းမိန်ကလေးမှာစက်ပိုင်းသမီးဖြစ်၍ရုပ်ရည်အကျင့်စာရိတ္တနှင့်တကွမြည်တိနေရာကမြပြောပွဲရာမရှိကြောင်းအမည်မှာမအုံးကြီးခေါ်၍ကျွန်တော်ထက်အသက်3နှစ်ခန့်ငယ်လိမ့်မည်ထင်ရကြောင်းမြည်တိနီးနှင့်မဆိုအခြားနေရာ၌စီမံထားပြီးမရှိခဲ့လျင်ကောလင်းမြို့သို့မအုံးကြီးကိုကြည့်ရန်အတွက်လာခဲ့စီလိုချောင်းပြနဲ့ရေးသားပါရှိလေ၏ထိုအချိန်ခါ၌ကျွန်တော်မှာအသက်21နှစ်မြရှိပြီဖြစ်ရာများစွာသောလူကုန်တန်သားသမီးများမှာထိုအရွယ်သို့ရောက်သည့်အခါအနည်းဆုံးရေးသား3-4ယောက်ထက်မနည်းချစ်ကြိုက်ဖူးကြပေမည်ဖြစ်ရာကျွန်တော်မှာမျက်လုံးချင်းတိုက်ဆိုင်မိသဖြင့်သဘောကျသလိုဖြစ်ဖူးသောမိန်းကလေးတစ်ယောက်နှစ်ယောက်မှတပါရည်စားဟူ၍တချိန်တစ်ခါမှမထားခဲ့ဘူးသည်ချေယင်းတို့ဖြစ်ရခြင်းမှာမိဘသားချင်းများတပုံတစ်ခေါင်းကြီးစုပေါင်းတည်ဆုံးမှုသောကြောင့်တကြောင်အင်းအိုင်မန္တရားနှင့်ရှေးစာဟောင်းများလိုက်စားခြင်းအလုပ်တွင်ဝါသနာထုံခဲ့သောကြောင့်တကြောင်ဖြစ်ကောင်းဖြစ်ပေလိမ့်မည်မိတို့ပင်ဖြစ်စေတငယ်ချင်းမောင်ကန်ထု၏စာကိုရရှိသောအချိန်တွင်ကျွန်တော်မှရှာမရှားသည်ဟုဆိုလောက်သည့်လူပြိုအစ်စ်တယောက်ဖြစ်နေပေသည်တို့ရတွင်ကျွန်တော်သည်မောင်ကန်ထု၏စာကိုဖွင့်၍အိမ်တောင်ဖက်ရှာဖို့အကြောင်းများကိုဖတ်ရှုရမှမောင်ကြီးအမိကိုစာရွက်ပေါ်တွင်မြင်လိုက်သည့်နှင့်တပြိုင်နက်ရင်ထဲတွင်ဖိုးကနေလှိုက်ကနေဖြစ်သွားလေတော့သည်ကျွန်တော်မှာရေးစားမထားဘူးသည်မှန်တော်လဲမိမတငယ်ချင်းများရှိဘူးချင်းကျောင်းကပွဲတွင်မိမများနှင့်တွဲလျက်ကာဘူးချင်းပြောပွဲစားထွက်ကြသောအခါများတွင်မိန်းကလေးများနှင့်အယောတဝင်ရင်းနှီးစွာဆက်ဆံနေထိုင်မှုခြင်းစသည်တို့ကိုထောက်ထားခြင်းအပြင်ကျွန်တော်၏ရင်ဖိုလှိုက်ခြင်းသည်ယသိရန်များကဲ့သို့မိမနှင့်အလွန်ကင်းဝေးနေမှုခြင်းကြောင့်ဖြစ်ပေသည်ဟုမဆိုနိုင်ပေ။သို့ဖြစ်လျင်နမဲကိုကြားဘူးယုံများနှင့်အဘဲကြောင့်ထိုများလောက်တုံလို့ခြောက်ခြားခြင်းများဖြစ်လျာသည်နည်းအဖြစ်မှာအလွန်တရာစံကျယ်လာသည့်ဖြစ်၍နောင်ခါမှတရေရေပေါ်ထွက်လာနိုင်ပွဲရာရှိပေသည်တရရနေ့ရက်အတွင်း၌ကျွန်တော်သည်တငယ်ချင်းမောင်ကန်ထု၏စာအကြောင်းကိုစင်စားစိတ်ကူးလျက်ရှိရာမအုံးကြည်ဟူသောအမည်ကိုတတိယသည်နှင့်တပြိုင်နက်ယင်ဖိုလှိုက်ချင်းသည်တရက်ထက်တရက်စုပ်ယုပ်ရမည်အစားတိုး၍သာလာကြတော့၏တတိယနေ့၌မောင်ကန်ထုထံစာတစောင်ထည့်လိုက်ရာကျွန်တော်ဤစိတ်နှလုံးမှာလွတ်လပ်စွာရှိနေသည်ဖြစ်၍ထိုက်ရ၌နားလိုလျင်နားနိုင်လိမ့်မည်ထင်ရကြောင်းများနှင့်ခက်ရွှန်းရွှန်းလက်စာတက်လိုက်သည်ပြင်စမနေ့တွင်ကျွန်တော်သည်ကောလင်းမြို့သို့မိယထားဖြင့်စိုက်ရောက်သွား၍မြို့ပိုင်မောင်ကန်ထုသည်ဘူတာယုံမှလာရောက်ကြိုဆိုပြီးလျင်၎င်း၏နေအိမ်သို့ခေါ်ဆောင်သွားလေသည်၎င်း၏ညနေတွင်မောင်ကြီးတို့၏နေအိမ်သို့မောင်ကန်ထုနှင့်အတူသွားရောက်လည်ပတ်ကြလျာလမေကြားစဉ်ကဖိုလှိုက်ခဲ့သောကျွန်တော်၏ရင်ဘတ်သည်မျက်နှာကိုကိုယ်တိုင်မြင်လိုက်ရသောအခါတူကြီးများနှင့်ထုနှစ်ပြီတကဲ့သို့တဒုံတုံတတိုင်းတိုင်းမြည်ဟီးနေပေတော်သည်
ထို့နောက်မျက်နှာချင်းဆိုင်ထိုင်လျက်လူကြီးများရှိတွင်စကားပြောကြတော့အခါကျွန်တော်မှာရှင်တဲကမြည်တံကိုမြို့အုပ်ကိုကန်ထူးကြားလိမ့်မည်ထင်သည်နှင့်လက်ဖြင့်ဖိနှိပ်ထားမိသေးသည်ကျွန်တော်သည်ဤအထုပ်ပတ်ဒီကိုရေးသားဖော်ပြရာတွင်မအောင်ကြီးနှင့်ယခုအချိန်ချက်ကြိုက်ကြပုံကိုအကျယ်တဝင့်ဖော်ပြရန်ရည်ရွယ်ခြင်းမရှိဘဲစကားဆက်အနေမျိုးဖြင့်သာဖော်ပြခြင်းဖြစ်သောကြောင့်လူပြိုလှည့်ရပုံအဖြစ်ပြများကိုအကျဉ်းဆုံး၍ခြေပဝေတဏီမှတူးခဲ့ကြပြီးအကြောင်းအရာများသို့ရောက်စေခြင်းကအမြန်ကြော်လွှားလိုက်ရပြီအံပထမအကြိမ်တွေ့မြင်ရသည်နှင့်တပြိုင်နက်မေတ္တာသက်ဝင်ခြင်း Love at the first sight ဟူ၍အင်္ဂလိပ်စာရှိသည်ကိုကျွန်တော်ကြားဖူးရ၏ကျွန်တော်တို့နှစ်ယောက်မှာမူကားတယောက်နဲ့တယောက်မျက်နှာချင်းမဆိုင်ရသေးဘဲစိတ်ထဲ၌နမေကိုကြားလိုက်ကြရပင်စိတ်ထဲကချစ်ခင်နေခဲ့ပြီးဟုဖြောင်းချက်ပေးရတော်မူမောင်ကြီးကလည်းကျွန်တော်လာရောက်လဲပတ်မည်ဟုမြို့အုပ်ကိုကန်ထုကပြောပြ၍ကျွန်တော်၏နာမည်ကိုကြားလိုက်ကြတဲ့ကပင်ရင်ထဲ၌ဖိုးလိုက်ခြင်းဖြစ်ရဘူးကြောင့်နှင့်ကျွန်တော်နှင့်အကြောင်းဆုံစီးသောအခါတွင်ဖွင့်ဟပြောဆိုမှုသည်ထိုကဲ့သို့ဖြစ်ရခြင်းမှာကျွန်တော်နှင့်မအောင်ကြည်တို့သည်တာမန်အားဖြင့်အကြောင်းရစ်စ်စုံစည်းချသောဇနီးမောင်နှံမဟုတ်ရှေးဘဝအဆက်ဆက်ပနစ်ချခဲ့ဘူးသောမေတ္တာတတ်အဟုန်ကြောင့်ဖြစ်ရခြင်းကိုနောင်ဖော်ပြလက်တန်သောအဖြစ်အပျက်များဖြင့်ထင်ရှားပေလက်တန်ကျွန်တော်သည်ကောလင်းမြို့သို့ဆိုက်ရောက်ပြီးနောက်ရသက်တက်တပတ်ခန့်အတွင်းတွင်မြို့အုပ်ကန်ထူးကမအုံးကြည်ဤမိဘများနှင့်စကားလမ်းကြောင်းပြီးဖြစ်ခဲ့ရာကရသက်တပတ်အတွင်းတွင်ထိမ့်များလက်ထက်ချင်းကိစ္စကိုစောင့်ရွက်ကြသည်လက်ထက်ပြီးသည့်နောက်ကျွန်တော်မှာဝမ်းစာအတွက်အလုလုနေရသောလူတယောက်လည်းမဟုတ်လက်ထက်ဇနီးမောင်နှံတို့ဤမြို့ထိုမြို့စသည်တို့သို့လှည့်လည်ရသည့် honeymoon ခေါ်နောက်နိုင်ငံသားတို့ဤစနစ်ကိုခက်ကြက်ကြက်ရှိသည်လဲတချောင်းကြောင့်အထက်အောက်မြမပြည်ရှိတကိုးကြီးဖျားများကို၃လတိုင်တိုင်လှဲ့လေပူးမြော်ခဲ့ကြသည်၎င်းစနစ်မှာလက်ထက်ခါစဇနီးမောင်နှံတို့အဖို့အလွန်တင့်တော်လှသောကြောင့်အိမ်တောင်ပြူချင်းအလုပ်ကိုလှင်မြန်စွာဤချင်းယွန့်ချင်းမဖြစ်စေလိုသူတို့အတွက်နီလန်ကောင်းတစ်ခုအဖြစ်နဲ့ထောက်ကန့်ချက်ပေးလိုသည်အကျဉ်လမယားနှစ်ယောက်တို့သည်နှစ်တရာမြပင်ပေါင်းသင်းနေထိုင်ကြစီကမူလက်ထက်ခါစမြည်တိနေရာသို့အတူတကွသွားခဲ့ရပုံမြည်တိဒုက္ခမျိုးတွေ့ခဲ့ရပုံစသည်တို့ကိုတသက်ပန်လုံးမမေ့နိုင်လောက်အောင်ဆွဲမြဲစွာအမှတ်တစ်ခုပြုကြရမည်သာဖြစ်ပေသည်ရုပ်စွာအစုံအဖျင်းမြည်တိလန်ခိ၌ရေငတ်မို့သဖြင့်ခင်မုန်းတယ်ကတောနှင်း၍ရေရှာပေးမှုချင်းစသောအဖြစ်ဖြစ်လေးမျိုးကိုပင်တကယ့်ရာဇဝင်အဖြစ်ဖြစ်ကြီးတခုမကနှုတ်စလုံးဤစိတ်ထဲတွင်ဆွဲမြဲစွာထင်မြင်မိကြပေလိမ့်မည်တည်းငယ်ရွယ်နုနယ်ချင်းသည်လွမ်းစော့ကြည်နုပွေအချင်းအရာပေါများလှပေစွာတကားကျွန်တော်တို့ဇနီးမောင်နှံမှာကာလကြာရှည်စွာမပေါင်းကြရသည့်အတွက်အနီးနီးနဲ့ကြဲကြဲဝိုင်းဟူသောစကားကဲ့သို့အချိန်ရှိသလောက်တယောက်ပေါ်တယောက်အချစ်ပူကြပေလိမ့်ပြီးအလောင်းတော်ကင်နီမောင်နှံတို့တညတာခွဲခွာသည့်အရေးကိုနှစ်ပေါင်း900တိုင်မမေ့နိုင်ဆိုသောစကားမှာကဲလွန်သည်ဟုမှတ်ထင်မိခဲ့ဘူးရာစကိုင်းနှင့်မန္တလေးမြို့အကူတွင်မိုးသစ်မုန်တိုင်းမိသည့်ဖြင့်တောင်ပြင်၌တယောက်စီအိတ်စစ်ခဲ့ရဘူးသောအဖြစ်ကိုမအောင်ချီသည်တွေးမိတိုင်းညည်ရီမဆဲနိုင်အောင်ဖြစ်ရသည်တွင်ကိုချင်းစာသောသဘောနှင့်ဟုတ်ပေလိမ့်မည်ဟုအောင်းမိမိသည်တနည်းခန့်မြအတူတကွနေထိုင်ခဲ့ရသည့်အတွင်မအောင်ချီနှင့်ကျွန်တော်တို့သည်တယောက်နှင့်တယောက်တနာ ਈ ခန့်မြခွဲခွာမှုသည်မရှိခဲ့ရာတို့ချင်းကာလအတွင်းတယောက်နှင့်တယောက်ပျော်မဆိုမအထင်မြင်မှားခြင်းလည်းမရှိခွန်ကြီးခွန်ငယ်အော်လာဟဲလာပြောဆိုရမည်လမ်းလည်းမရှိအလွန်အလွန်စိတ်တိုင်းကြလျက်ရှိကြသည်တခုသောအရာကိုတယောက်ကငကူအဖျင်မကြိုက်ခဲ့တော့လဲတယောက်ပြုသောအခါ၌ကောင်းသည်ဟုမှတ်ထင်လာမိသည်ဥပမာကျွန်တော်သည်အစိမ်းရောင်ကိုမုန်းတက်သူတယောက်ဖြစ်ရာမောင်ကြီးကကျွန်တော်အတွက်ဘန်ကောက်အစိမ့်နုလုံကြီးကွင်းတစ်ထည်ဝယ်ထား၍၎င်းကိုယ်တိုင်အဖို့လဲကျွန်တော်နဲ့သွေးတူမွေးတူလုံကြီးကွင်းတစ်ထည်ဝယ်ထားလိုက်သည်ဒိုနေမှဆ၍ကျွန်တော်သည်အစိမ့်ရောင်နဲ့ပြန်ပေါင်းထုတ်မိလေတော့သည်မောင်ကြီးကလည်းရုပ်ရှင်ကားများကိုအပြစ်ဆိုခဲ့မှုသူတယောက်ဖြစ်ရာကျွန်တော်ကရုပ်ရှင်ကောင်းချောင်းပြောပြ၍တစ်ချိန်ပြဖူးရာတွင်ရုပ်ရှင်သမားတယောက်ဖြစ်လာလေတော့၏ကျွန်တော်တို့လင်မယားမှာတယောက်ကိုတယောက်ချစ်ခင်မြတ်နိုးသည့်အပြင်အချို့သောလင်မယားများကဲ့သို့မချစ်ခင်လီဟန်ပရိယေမျိုးပြု
ြုခြင်းကိုလည်းဝါသနာမရှိကြရကလူများသည်ကျွန်တော်တို့ကိုမင်းငော့ကပြုံးရဲတက်ကြသည်ကျွန်တော်တို့ကလည်း၎င်းတို့မင်းငော့သည်ကိုရိပ်မိသည်နှင့်တယောက်ကိုတယောက်တိုး၍ထင်းထင်းရှားရှားဂရုစိုက်ကြသည်နောက်ဆုံး၌အိမ်နှင်းချင်းများသည်ကျွန်တော်တို့အားကင်နီမောင်နှံဟုနာမည်ဖြင့်မှဲ့ခေါ်လေသည်ကျွန်တော်တို့သည်ကျွန်တော်တို့ဇနီးမောင်နှံ၏ချစ်ချင်းမျက်နှာချင်းအကြောင်းကိုယခုကဲ့သို့အကျယ်တွင်ဖော်ထုတ်ရေးသားရခြင်းမှာသင်္ကန်းစာယူစီလိုသောသဘောဖြင့်မဟုတ်ဘဲကျွန်တော်တို့၏မေတ္တာသည်ယခုတဘဝတည်းနှင့်ဖြစ်ပေါ်လာသောမေတ္တာမျိုးမဟုတ်ရှေးဘဝအစဉ်အဆက်ကဖြစ်ပေါ်လာခဲ့ဟန်လက္ခဏာရှိသည့်အကြောင်းကိုယုတ်တိလုံလောက်စေခြင်းကဖော်ပြရခြင်းဖြစ်သည်မင်္ဂလာဆောင်နှင့်ပြီးနောက်12လမြောက်လတ်သောဇနီးမန်ဦးကြီးမှာတားယောက်ကြားလေးတယောက်ဖွားမြင်လေရာကျွန်တော်မှာ၎င်းသားလေးကိုရန်သူကြီးတယောက်အနေဖြင့်သဘောထားမိသည်အကြောင်းမူကား၎င်းမွေးဖွားရသည့်အတွက်မောင်ကြီးအသက်ဆုံးရှုံးရသည်ဟုကျွန်တော်စိတ်ထဲတွင်စွဲမြဲထင်မြင်မိခဲ့သောကြောင့်ဖြစ်သည်တို့ဖြစ်၍မောင်ကြီးဇာပနာကိစ္စပြီးသည့်နောက်၃ရက်မြောက်သောနေ့တွင်၎င်းသားကလေးသည်မိခင်၏လမ်းသို့ထက်ချက်မကွာလိုက်ပါသွားသောအခါ၌စိတ်ထဲတွင်ကန်ဆိုင်လောက်အောင်မရှိသည့်ပြင်ဝင်ကျသွားပေပြီဟု၍ပင်ထင်မှတ်မိသည်ဤသို့ဖော်ထုတ်ရေးသားရခြင်းဖြင့်ရစ်ဆက်ရာကြသည်မှန်တော်လဲသူတစ်ပါးနှင့်မတူအောင်ပူလောင်ဆွေးမြေ့သူတယောက်ဖြစ်သည့်အတွက်ခွင့်လွှတ်ကြပေးလိမ့်မည်ဟုမျှော်လင့်မိပေသည်ထူးဆန်းသောအချင်းအရာတစ်ခုမှာမောင်ကြီးကွယ်လွန်သည့်နေမှဆ၍ကျွန်တော်မှာမောင်ကြီးအကြောင်းကိုအိမ်မက်တွင်မမြင်မသောညဟု၍တညမျှမရှိကြကောလင်း၌နေသည်ဖြစ်စေမန္တလေး၌နေသည်ဖြစ်စေစိတ်ပြေလက်ပြောက်လဲပတ်ရာ၌ဖြစ်စေမောင်ကြီးသည်အိမ်မက်ထဲတွင်အမြဲပေါ်လာလိမ့်ရှိသည်တာ၍ထူးဆန်းသောတစ်ချက်မှာကျွန်တော်သည်၎င်းအတွက်ပူပန်သောကရောက်နေသဖြင့်တနာဤတမင်းနှင့်မြစိတ်ကြည်ရွှင်ခြင်းမရှိညာတော်လဲမောင်ကြီးအကြောင်းမြင်မက်ရသမျှအိမ်မက်များတွင်စိတ်ညစ်ညူးပွေရာမဟုတ်ဘဲပျော့ပျော့ရွှင်ရွှင်ရှိနေသောမောင်ကြီးဝဆားတန်ဆာလှပစွာဆင်းရဲထားသောမောင်ကြီးကိုသာလျှင်အခါခတ်သိတွေ့မြင်ရပေသည်တို့ရတွင်အိမ်မက်များသည်တဖြည်းဖြည်းပြောင်းလဲလာသည်ကိုကျွန်တော်သတိပြုမိသည်ပထမ၌မောင်ကြီးသည်ကျွန်တော်နှင့်တွေ့ရသည့်အတွေ့ကျင်းနှက်နှစ်သက်ဟန်မျက်နှာထားမျိုးရှိခဲ့ရာကျွန်တော်အားသွေးဆောင်ခွန်ခင်သည့်အဓိပ္ပာယ်မျိုးရှိသည့်အိမ်မက်မျိုးသို့ပြောင်းလဲခဲ့လေပြီနောက်ဆုံးအိမ်မက်များတွင်မူကားမောင်ကြီးသည်အိမ်မက်ထဲတွင်မြောက်အရက်သို့အမြဲမျက်နှာမူလေးရှိသည်ကျွန်တော်လက်ကိုကင်ဆယ်လျက်မြောက်ရက်တို့လညွညွန်ကကျမရှိရာကိုလာခဲ့ပါတော့ကိုကိုကျမစောင့်နေရတာပြင်းလာပြီလာပါတော့ဟုအချိန်ချင်းခေါ်သေးသည်၎င်း၏မျက်နှာထားမှာမူအနေငယ်မြညွှန့်ငယ်ခြင်းမရှိကြည်လင်ရှင်ပြစွာသာလျင်ရှိနေသည်ကျွန်တော်သည်ဤအိမ်မက်များအကြောင်းကိုမိတ်ဆွေတငယ်ချင်းများအားပြောပြတိုင်ပင်သည့်အခါ၎င်းတို့ကခမားစိတ်ဆွဲလန်းလို့မေတ္တာပါဗျာဟုပြောကြသည်သို့တော့ဤမြလောက်နေစစ်ရက်ဆက်မြင်မဲ့ရခြင်းဖြစ်သောကြောင့်၎င်းတို့၏စကားကိုကျွန်တော်မကျေနပ်နိုင်ချေ။ယင်းတို့ဖြစ်လျင်မြည်သည့်အခြားအိဗယ်မျိုးရှိနိုင်ပါအနည်း။အခန်းနှစ်တနည်းတစ်၌ကျွန်တော်သည်လေစုအတွက်ရရှိသောစဘာ1,000ကိုရောင်းချပြီးနောက်ရရှိသောငွေကိုခီးသွားခြင်းအားဖြင့်ဖြုံးတီးချေတော်အံ့ဟုအကြံပြုလျက်အိန္ဒိယပြည်သို့ထွက်လာခဲ့လေသည်။ကာလကတာ၊ဒေလီ၊စင်မလာပုံပိုင်းစသောမြို့ကြီးများသို့လှည့်လည်ပြီးနောက်မက်ဒရက်မြို့သို့စရောက်လာသောအခါကျောင်းနေပြတငယ်ချင်းကိုသားမြတ်နှင့်ကိုညိုဖူးဆိုသူနှစ်ယောက်တို့ကို၎င်းမြို့၌စေးကျောင်းသားအဖြစ်နှင့်ပညာသင်ကြားလျက်တွေ့ရသည်ကျွန်တော်သည်ဟိုတယ်တစ်ခုတွင်တဲခိုနေထိုင်ခဲ့ရာတငယ်ချင်းနှစ်ယောက်တို့သည်လည်းကျွန်တော်ရှိရာသို့လာရောက်ကြ၍အားလက်သောအချိန်ဟူသည်မကိုကျွန်တော်နှင့်ပင်ကုံလွန်စေခဲ့သည်မြန်မာပြည်မှထွက်ခွာ၍သမဘော၌ဖြစ်စေကာလကတာပုံပိုင်းစသောမြို့များ၌ဖြစ်စေယခုမက်ဒရက်သို့ဆက်ရောက်ရာတွင်ဖြစ်စေယခင်ကအိမ်မက်သည်တညမြပြက်လက်ဖူးသည်မရှိကြထူးခြားသောအချက်တစ်ခုမှာကျွန်တော်ထွက်လာသည့်အတွက်အိမ်မက်ထဲတွင်မောင်ကြီးသည်စိတ်ကျဉ်နှံရှိ၍ဟုတ်ပြီကိုကိုကျမနှင့်နီးနီးလာပြီးကြိုးစားလိုက်ပါကိုကိုစသောစကားများဖြင့်အားပေးချေသေးသည်အိမ်နေရာမှနိုးလာသည့်အခိုက်မြို့တွင်မောင်ကြီးဘယ်နေရာ၌ရှိနေ၍အဘယ်ကဲ့သို့ရောက်အောင်လာရမည်နည်းဟုမေးမိဟုကြံစီထားဘူးတော်လဲ
အိမက်တို့ထုံးစံအတိုင်းတကယ်မြင့်မဲ့သောအခါ၌မမေးဖြစ်ဖဲမေးလျော့ချမ်းလက်ထားမိသည်ကိုသာတွေ့ရသည်ကျွန်တော်၏တငယ်ချင်းနှစ်ယောက်နှင့်ကိုသားမြတ်ဆိုသူမှာအတော်ပင်စဉ်စားဉဏ်ရှိသူဖြစ်၍မိမိဉာဏ်စွမ်းကိုလည်းအားကိုးသူတစ်ယောက်ဖြစ်သည်မိသူကမိကဲ့သို့ပြောတော်လဲမယုံတတ်နိုင်လင်ဖယားဟောဖြစ်စေကမူလဲသူ၏ဉာဏ်ဖြင့်နှိုင်းဆ၍ယုံသင့်မှယုံမည်ဆိုသောလူတစ်ယောက်ဖြစ်သည်ဆုံးတစေအမှောင်ပယောကအင်းအိုင်လက်ဖွဲ့မန္တရာစသောပညာများအကြောင်းကိုလားလားမြယုံကြည်သူတယောက်မဟုတ်ချေဒုတိယတငယ်ချင်းကိုဖူးညိုမာမူကိုသားမြတ်နဲ့တိုက်ရိုက်ဆန့်ကျင်တော်လူတယောက်ဖြစ်သည်လောကရပညာနဲ့ဆိုင်ရာစေအတက်ကိုတင်ကြားလျက်ရှိတော်လဲရှင်ဤရှေ့ထုံးကိုမပယ်လိုသူတယောက်ဖြစ်သောကြောင့်လက္ခဏာဆရာရောင်ရောင်ဘေးဒင်ဆရာရောင်ရောင်နဲ့ချောင်းလဲချောင်းပတ်လှုပ်တတ်သူတယောက်ဖြစ်သည်ယဟန်ဖြစ်နဲ့နှစ်ဝါရခဲ့၍တကြံစေကြံဘေးရင်ကျမ်းများအပြင်ကမထန်းထိုင်ခြင်းအလုပ်ကိုလည်းစမ်းသပ်ခဲ့ဘူးသည်အကိယဘက်တွင်လည်းအသင့်တက်ခောက်မိသည်အချင်းချုံ၍ဖော်ပြရသောထိုလူနှစ်ယောက်ကိုကျွန်တော်တစ်ချိန်တစ်ခါမျှမကြုံတွေ့ရဘူးဘေရာကကျွန်တော်ကဲ့သို့စန့်ကျက်ဘက်သဘောရှိသူတယောက်ဤအခန်းမှာထိုလူနှစ်ယောက်တို့ဤညင်းလုံးခတ်လုံးကော်လုံးများဖြင့်အမြဲလိုပင်စူညံလျက်ရှိနေပေတော့သည်ကျွန်တော်သည်အိမ်မက်မျိုးအကြောင်းကိုတငယ်ချင်းနှစ်ယောက်တို့အားပြောပြသောအခါကိုသားမြတ်ကမူဥပဒံကြောင့်ဖြစ်သည်ဟုပြောသည်တညမမပြက်လက်အောင်ဥပဒံဆွဲကပ်သူတယောက်အကြောင်းကိုကြားဘူးပါ၏လောဟုမေးသောအခါမကြားဘူးယုံမျှနှင့်မရှိနိုင်ဟု၍မယူဆထိုက်ကြောင်းဆင်ခြင်လဲပေးသည်သည်ကိုဖူးညိုကမူတညမပြက်လက်သည်မရှိကြောင်းကြားသည်သည်နှင့်တပြိုင်နက်ဤကံမုတ်ချတစုံတရာထူးထူးခြားခြားရှိမည်တာမန်အဖြစ်ဖြစ်လည်းမဟုတ်နိုင်ဟုပြောသည်၎င်း၏ထင်မြင်ချက်မှာမအောင်ကြည်သည်မကြော့သေးပဲရှိနေသောကြောင့်ကျွန်တော်အားညစဉ်အိမ်မက်ပေးနေသည်ဟုပြောသည်ကျွန်တော်အားခေါ်လျက်ရှိသည်ဆိုခြင်းမှမူကျွန်တော်၏ဝိညာဉ်ကိုနှုတ်ယူရန်ကြံစည်နေရန်တူသောကြောင့်တတိဝရိယနှင့်နေထိုင်သွားလာဖို့တတိပေးသေးသည်ထို့အခါထူးဆန်းသောအချင်းရာတစ်ခုဖြစ်ပျက်သေးသည်မှာကျွန်တော်ဒီတငယ်ချင်းနှစ်ယောက်တို့နဲ့တွေ့ဆအခါကမိဘသားချင်းအားလုံးသေဆုံး၍အမွေပစ္စည်းအားလုံးကိုစက္ကန့်ရရှိလိုက်ကြောင်းပြောပြဘူး၏ထို့အခါကိုဖူးညိုကမရဆုံးပြီးနောက်ပစ္စည်းများရဘူးသေးသလားဟုမေးရာမရဘူးကြောင်းကျွန်တော်ကပြန်ပြောသည်ထို့အခါကိုဖူးညိုကဂိုင်းဒါဖြင့်အိုင်လန်တီထိုးစံပြကိုသားမြတ်ကဝေနှက်ကောင်တိုက်တွန်းနေပြန်ပြီလားကိုဖူးညိုကမဟုတ်ဘူးဗျဒီလူစားတာကအင်မတန်ထူးဆန်းနေတယ်သူသေးလျင်သူ့မှာရော်ကြီးရတာကြီးပဲထိုးတာထိုးပါဗျာကျုပ်တို့ကိမှန်မှန်တတ်ပါတယ်မကြမီ၎င်းဟိုတယ်မှာအိုင်ယာလန်တီအတွက်လက်မှတ်တစ်စောင်ထိုးလိုက်ရာပထမဆုပေါက်လာသည်နဲ့ကျွန်တော်ရွှေတင်းကား4000ရရှိခဲ့ဘူးသည်ကိုဖူးညိုကဘယ်နဲ့လဲဗျကျုပ်ပြောတာကိုသားမြတ်ကတန်းတိကျူခိုက်ကြီးနာခိုက်ပါဗျာကျွန်တော်ကဘာကြောင့်ပေါက်တာဖြစ်ဖြစ်ခမည်းတော်နဲ့အတူတူနေတော့ပေါက်တဲ့ငွေဖြစ်လေတော့ခမည်းတော်နဲ့အတူတူကသုံးဆက်မယ်ဗျာထိုတော်တွင်၌ကျွန်တော်မှာမောင်ကြီးအကြောင်းအိမ်မက်များကိုညာတိုင်းမြင်မဲ့တုံးပင်ရှိသည်ဒီပေါက်ပြီးသည့်နောက်တညာ၌အိမ်မက်ထဲတွင်မောင်ကြီးကကိုင်းကိုကိုကြီးကျမစီကိုလာဖို့အတွက်ကိုကိုမှစေးကြီးလဲရပြီဒီတစ်ခါမလွဲနဲ့တော့နော်ဟုပြောသည်နဲ့ကျွန်တော်ကမောင်ကြီးကဘယ်မှနေလို့ဘယ်လိုလာမှလဲဟုမေးလိုက်တော့အခါမောင်ကြီးသည်ကျွန်တော်လက်ကိုကင်လျက်ဟောဟိုကရေအန်ကြီးကိုမြင်လားအလဲကောင်မှာကျုံလေးရှိတယ်နော်ကျုံလေမှာကြောက်ဆောင်ကြီးတွေ့တယ်ဟုတ်စအဲ့ဒီကြောက်ဆောင်အတွင်းကဂူထဲမှာကျမစောင့်နေတယ်ကိုကိုရဲ့လာပြအောင်လာခဲ့နော်ကျမမျှော်နေမယ်ဟုပြောပြီးနောက်ကျွန်တော်လည်းအဲ့ရမှလန်နှုတ်လေသည်တို့ပြာကကျွန်တော်ဒီရေအန်ကြီးကို၎င်း၊ကျွန်းကို၎င်း၊ကြောက်ဆောင်ကို၎င်းမျက်စီထဲတွင်ထင်ရှားစွာမြင်လျက်ရှိသေးသည်။ထိုညမှစ၍မောင်ကြီးသည်အိမ်မက်ထဲတွင်ကျွန်တော်အားအခုတောင်မလာသေးဘူးလားကိုကိုလင်းပြန်နဲ့လာရင်သိမွေးပါဘူး။ကိုဖူးညိုလည်းခေါ်ခဲ့နော်။ကျမနဲ့ကိုကိုနဲ့တွေ့ရအောင်သူလို့ပေးတတ်တယ်။စသဖြင့်အထက်ထက်ပြောလို့ရှိသည်။တညတော့လည်းဤစကားတခါမေ့လင်လေဤစကားအတိုင်းပြောလို့ရှိရကကျွန်တော်ဒီကိုဖူးညိုတယောက်ထဲလာခိုက်တွင်န
နောက်ဆုံးအိမ်မက်အကြောင်းကိုပြောပြ၍၎င်း၏အကြံကိုတောင်းသည်။ကိုဖူးညိုကကျွန်တော်ကခမရတို့နှစ်ယောက်တွေ့ရအောင်လုပ်ပေးနိုင်တယ်ဆိုပါတော့တိတ်ထူးဆန်းတာပဲဗျ။ဘယောဂကလေး6တိ6ချက်တော့လိုက်စားမှုပြီမဲ့ဒီလောက်တောင်ကျွန်တော်မစွမ်းပါဘူး။သို့တော့ညစဉ်ညတိုင်းဒီစကားကြီးပြောနေတယ်ဆိုတော့မယုံရမှခင်နေပြီကော။ gain ဘာဖြစ်ဖြစ်ကျွန်တော်အခုစမ်းကြည့်တော့မယ်ဗျ။လင်းပြန်တစင်းဝယ်ကျွန်တော်အမောင်းတင်ပြီးနှစ်ယောက်သားဘယ်ရောက်ရောက်ဘယ်ပေါက်ပေါက်လိုက်ရှာစမ်းကြအောင်ဆိုဗျ။ကိုဖူးညိုကဝမ်းမြောက်စွာနဲ့ကျွန်တော်အတွက်တော့စိန်လိုက်ပါခမ ्या ခေါ်ကလိုက်ပါမယ်သို့တော့ကိုသားမြတ်တယောက်တော့ခြံထားခဲ့လို့မတော်ပေဘူးထင်နေဗျကျွန်တော်ကသူလိုက်လျင်ตาကောင်းတာပေါ့ဗျာသို့တော့ဒီလိုကจุတုအကြံကိုသိလင်တောက်တီတောက်တဲလို့ပြောလိုက်မယ်ကိုဖူးညိုကပြောမှာတော့စိတ်သာချသို့တော့ဒီလိုလုပ်ကြဆိုဗျာဒီအကြံစီကိုမပြောဘဲနဲ့လင်းပြန်တစည်းနဲ့ရှောက်လေရအောင်ဆိုတော့သူလိုက်ကောင်းလိုက်လိမ့်မယ်စမ်းကြည့်ကြဆိုဗျာကျွန်တော်တို့ကကိုသားမြက်အားအကျန်စီအကြောင်းကိုမပြောဘဲလင်းပြန်တစည်းနဲ့ကဘာကိုလှဲ့ကြပြီဟုပြောတော့အခါကိုသားမြက်လည်းဝမ်းမြောက်စွာသဘောတူညီလေသည်ကိုသားမြက်နဲ့ကိုဖူးညိုတို့မှာအစိုးရစိတ်နဲ့ပညာသင်ကြားသူများဖြစ်သောကြောင့်၎င်းတို့နှုတ်ထွက်ရေးအတွက်ကျွန်တော်မှာငွေ1000ကျော်မြရောချေးပေးလိုက်ရသည်သို့တော့ငွေ4000ခန့်ဒီပေါက်ထားသောကျွန်တော်အတွက်မှာဝင်မလေးလှချေလင်းပြန်မှာ2600မြောက်ကုန်ကြ၍ကောင်းမွန်စွာမောင်းနှင်တတ်ရန်အတွက်ကျွန်တော်ဖို့3လသင်ကြားရသေးသည်နောက်ဆုံး၌လိုအပ်သောရိတ်ခါများနှင့်ကြိယာတန်ဆာများကိုတင်ဆောင်ကြပြီးနောက်ကျွန်တော်တို့တငယ်ချင်း3ယောက်သည်တပေါင်းလှပြကျော်တရက်မတ်လ13ရက်နေ့နနစ်စောစောအချိန်တွင်မက်ဒရက်မြို့မှမြောက်စုစုရက်သို့ထွက်ခွာလာခဲ့ကြသည်အခန့်တော့ကျွန်တော်ဒီလန်ခီးတွင်တစုံတရာအနောက်ရှက်မတွေ့ရပဲဒါဂျင်လင်မြို့သို့နောက်ဆုံးဆက်ရောက်ခဲ့ကြလေရာဒိုမြို့မှမြောက်ရက်သို့ဆက်လက်ပြန်တန်းပါမူကားမြို့ကြီးပြကြီးဟူ၍တွေ့ရန်မရှိတော့ပဲဟိမဝန္တာတောင်တန်းကြီးကိုသာတွေ့ရတော့မည်အကြောင်းရှိသဖြင့်အရေးကြီးသောခီးအဆက်ပိုင်းသို့ရောက်ရှိလာပြီဖြစ်ကြောင်းရိပ်မိလေသည်ဒါလင်ဂျီမြို့၌သုံးရက်ခန့်နားနေစဉ်အိမ်မက်ထက်တွင်မအောင်ကြည်သည်ကျွန်တော်၏စွန်စားခြင်းအတွက်များစွာနှစ်သက်အားရသည့်လက္ခဏာနှင့်ဟောရာမှာတစ္ဆာရှိတဲ့ငါကိုကိုဟုရွတ်ဆိုကကျွန်တော်၏နဖူးကိုပင်နှမ်းရှုပ်သေးသည်ဘာမှမကြောက်ပါနဲ့ကိုကိုရဲ့ကျမစောင့်ရှောက်ပြီးလိုက်လာပါတယ်ဟူ၍လဲအားပေးစကားပြောကြသည်သည်ဒါလင်ဂျီမြို့မှနနစ်စောစောထွက်ခွာကြလင်မူကကျွန်တော်တို့သည်ရှေးကကဲ့သို့ခက်ပေါ့ပေါ့သဘောမထားနိုင်တော့ပဲဘေးအန်ဒီရဲ့ထူထပ်သောအစိတ်ပိုင်းသို့ရောက်လာကြသည့်အကြောင်းကိုအမှတ်ပြုမိကြလေသည်မြို့ပေါ်မှကြော်လွန်၍ဟိမဝန္တာတောင်တန်းဘက်သို့မျက်နှာမူကပြန်တန်းလိုက်သည်နှင့်တပြိုင်နက်ဝါခုံးပုံကြီးများသည်ဖွယ်ဖြူဖွေးလျက်ရှိသောတိမ်တိုက်ကြီးများသည်ကျွန်တော်တို့၏လင်းပြန်အောက်တက်တဲ့သို့ရောက်နေကြသည်ဖြစ်ရာကျွန်တော်မျက်နှာ၌မူတောင်များသည်မိုးပွင့်ဖုံးအုပ်ထားသဖြင့်ဆွတ်ဆွတ်ဖြူသောလှိုင်းတန်းရှည်ကြီးများသည်ဖွယ်စည်းကားလေးရှိချောင်းကိုတွေ့မြင်ရသည်ကျွန်တော်သည်ကောင်းခင်ရမှလေရင်ပြန်တန်းသွားကြစဉ်အလွန်မြင့်သောတောင်ကြီးများကိုတဒောင်ပြီးတဒောင်ကျော်လွန်သွားခဲ့ရာလေရင်ပြန်ကြီးတဲ့တဲ့၌ကန့်လန့်ခန့်လျက်တည်ရှိ၍အလွန်တရာမတ်ဆောက်မြင့်မားလာသောတောင်တန်းကြီးတစ်လုံးကိုကျော်ဖြတ်ပြီးသည့်နှင့်တပြိုင်နက်တာ၍မြင်သောတောင်တန်းကြီးတစ်လုံးကိုရှေ့တဲ့တဲ့တွင်ပေါ်ထွက်လာပြန်လေသည်တခါတည်းရန်တောင်များသည်တလုံးနှင့်တလုံးရှင်ကတ်ဆက်ဆက်လျက်ရှိပြရာကတခါတရံတွင်လဲတထောင်နှင့်တထောင်အကြားတွင်စိမ့်ဆူပြန့်ဖြူသောလွင်ပြင်ကြီးများကိုတွေ့ရှိရ၍ချောင်းငယ်မြင့်ငယ်များသည်လွင်ပြင်တစ်လျှောက်ဖြတ်တန်းစီးဆင်းနေသည်ကိုအချီမြင်ခန့်မြတရေရေတဖွေးဖွေးမြမြင်တွေ့ကြရသည်ထို့တော်တွင်၌ကျွန်တော်တို့၏လင်းပြန်တောင်ဆုံးများသည်စီးနှင်းငယ်များစွပုံလျက်ရှိသောကြောင့်လိုအပ်သလောက်မြင့်တက်အောင်ပြန်တန်းရန်မဖြစ်နိုင်သည်ကိုတွေးကြရပါရာတခါတရံအလွန်မြင့်သောတောင်ထမ်းတစ်ခုကိုလော့အောင်ကြော်လွှားရ၌တောင်ထိပ်တွင်ရှိသောမိုးပွင့်ခဲများသည်လေရင်ဤဝမ်းပိုက်ကိုထိလူမတက်ဖြစ်သွားသောကြောင့်ဟဲကနေဖြစ်သွားရသည်မွန်းတဲ့အချိန်တိုင်းရောက်လက်သောတောင်များသည်တဖြည်းဖြည်းကျဲတထက်ကျဲလာသည်ကိုတွေးကြရပါီကနောက်ဆုံး၌မျက်စိတစုံကျဲဝန်း၍လွန်တရာညီညာပြန်ဖူးလာသောလွင်ပြင်ကြီးတစ်ခုသို့ဆက်ရောက်ကြသည်ဒုခနာ၌တိမ်တန်ကြီးတစ်ခုသည်ကျွန်
ကျွန်တော်တို့ရှစ်တဲ့တဲ့တွင်စီးကာလေးရှိရာကျွန်တော်ဒီတိမ်တိုက်ထဲမှဖြတ်၍ပြန်တန်းရမည်သို့မဟုတ်တိမ်တိုက်ပေါ်မှကြော်လွားပြန်တန်းရမည်ကိုစဉ်းစားနေသည့်အခိုက်တွင်အလွန်ထူးဆန်းသောအချင်းအရာကိုမြင်လိုက်ရသည်နှင့်ကိုဖူးညိုအားလက်တို့၍ပြမိသည်ကိုဖူးညိုသည်ကျွန်တော်အားမြင်သည့်အတိုင်းမြင်ဟန်ရှိသည်နှင့်ကိုသားမြတ်အားလက်တို့ပြပြန်ရာကိုသားမြတ်မှာသူ၏မျက်စီကိုမယုံကြည်သည့်လက္ခဏာနှင့်အထက်ထက်ပေါ်သက်ကြည့်ရှုနေသည်ကျွန်တော်တို့တွေ့မြင်ရသောအချင်းအရာမှာကကျွန်တော်၏ဇနီးမအောင်ကြည်သည်တိမ်တိုင်မြကြမှပေါ်ထွက်လာ၍လက်တစ်ဖက်ဖြင့်ကျွန်တော်တို့ကိုတားဆီးသည့်ဟန်ပြလေသည်အခြားလက်တစ်ဖက်ဖြင့်မြေအောက်သို့လက်ညှိုးထိုးပြနေသည်ကျွန်တော်တယောက်တည်းဖြစ်ခဲ့လျင်မကြာခဏအိမ်မက်မက်သည်ဖြစ်သောကြောင့်စိတ်ဆွဲသည့်ဖြင့်မြင်ရသည်ဟုဆိုပွဲရှိပေရာအလွန်တရာယုံကြည်ခဲလာသောကိုသားမြတ်ကိုယ်တိုင်မြင်ရခြင်းဖြစ်သောကြောင့်ထင်မိထင်ရာထင်မြင်ခြင်းဖြစ်သည်ဟုမစွတ်စွဲနိုင်ပေ။သို့သောဘယ်ကဲ့သို့ပြုကြရခြင်းမည်။ထို့အခါကိုဖူးညိုကဒီဟာဘာသူလဲဟုမေးရာကျွန်တော်ကမအောင်ကြည်လေကျွန်တော်မိမပဲဟုပြန်ပြောလိုက်သည်။ကိုဖူးညိုသည်တခဏတာမျှစဉ်းစားနေပြီးနောက်ကဲဘယ်နယ်ရှိရှိစဉ်းစားပြ။ကျွတ်တူလာကလေးကသူ့အတွက်လာခြင်းဖြစ်လေတော့သူခိုင်းလင်လုတ်တာလုတ်တော့ဗျာဖြစ်ချင်ဖြစ်ပလိစီတော့စင်းတာစင်းဟူ၍ပြောပြလေသည်ကျွန်တော်ဒီကိုသားမြတ်ကိုလှမ်းကြည့်လိုက်တော့လေလကူကလေးကအလုံးစုံဖွင့်ဟတိုင်ပင်ခဲ့သူမဟုတ်တော့ကြောင့်သူခမရမှာနားမလဲရှာပဲကျွန်တော်တို့ကိုပြန်၍ငေးကြည့်နေရာကျွန်တော်လဲကိုဖူးညိုကြီးစကားကိုသဘောတူသည်နဲ့လင်းပြန်ဥကိုရေစီတို့ထိုးဆိုင်ချလိုက်သည်ကိုသားမြတ်သည်အံ့ဩသောမျက်နှာထားနဲ့ကြည့်နေတော့လေမည်သူမျှကန့်ကွက်ဖို့မရချေပေ3000ခန့်ဆင်းသက်မိသောအလွန်တရာမြေပြင်ညီညာသည့်ကွင်းပြင်ကြီးတဲ့သို့ရောက်လာကြ၍လင်းပြန်ဖိသည့်မြေပြင်ကိုကန့်ပြီးနောက်အနှဲငယ်လှိမ့်၍ရက်လိုက်သောအခါတွင်လူတို့တမင်တုတ်တင်ရှင်းလင်းထားသည့်လင်းပြန်ကွင်းတမျှချုံမော့ပြပြစွာရှိနေသည်ကိုတွေ့ကြရသည်ကျွန်တော်တို့သည်မတိမပြောက်ဖဲမြေပေါ်သို့ရောက်ရခြင်းအတွက်ဝမ်းမြောက်စွာနှင့်လင်းပြန်ပေါ်မှဆင်းကြ၍တောင်မြောက်လေးပါးသို့လမ်းမြှောက်ကြည့်ရှုသောအခါဂိုက်ပေါင်း100ခန့်ကွာလန့်လာသောနေရာတွင်လူပေါင်း30ခန့်စုရုံးနေသည်ကိုအံ့ဩစွာတွေ့မြင်ရသည်သူလူများသည်ခါတွင်တရေချက်များဖြင့်ပတ်စည်း၍အထက်ပိုင်းတွင်ကဆေးမင်များဖြင့်ချဲလဲထားသောလက်တွင်လေးများများဖြင့်ကင်ဆောင်ထားလျက်ရှိသည်ကျွန်တော်တို့သည်လူစုကိုမြင်ချသောအခါမိတ်ဆွေဖြစ်မည်ရန်သူဖြစ်မည်မသိနိုင်သည်နှင့်ခြောက်လုံးပြိုးကူစီကင်ကအရေးအကဲကိုကြည်နေကြသည်ထို့နောက်ကျွန်တော်တို့အထက်တွင်ခေါင်းဆောင်ပြုလို့သူကိုသားမြတ်ကထူထူစုကိုလက်ရက်၍ခေါ်ဆန့်ရာ၎င်းတို့သည်တယောက်မျက်နှာကိုတယောက်ကြည့်ပြီးနောက်တဖြည်းဖြည်းခြေသို့တိုးလာကြသည်၎င်းတို့အထက်တွင်အခြားလူများထက်ဦးခေါင်းတစ်လုံးခန့်မြင့်၍အုတ်ထုတ်တွင်ငှက်တောင်တစ်ခုထိုးဆိုင်ထားသူတယောက်ပါရှိလျာဆော့ဆော့ဖြူသောသားမွေးကိုဝတ်ထားခြင်းကိုဟံမူရာခံညာခြင်းရဲတင်းသောမျက်လုံးများရှိခြင်းပရိတန်စာများပို၍များပြားခြင်းကိုထောက်သဖြင့်အကြီးအကဲနှင့်တူပေသည်ကျွန်တော်တို့သည်၎င်းလူစုနှင့်ခြေပြလက်ပြနေအားဖြင့်စကားပြောကြရာတွင်၎င်းတို့သည်ကျွန်တော်တို့လာရောက်သည့်အကြောင်းကိုမည်သည့်နည်းနှင့်မဆိုသိရှိထားသည့်နှင့်တူသည်နောက်ဆုံး၌ထိုလူစုသည်ကျွန်တော်တို့အားအသင့်ပြင်ထားသောတဲတစ်ခုသို့ခေါ်သွား၍နုပြောင်းမှုအသားကြောင့်စသောစားစရာများဖြင့်အခံကျွေးမွေးကြသည်ကျွန်တော်တို့အားစားစရာများဖြင့်တဲခင်းကျွေးမွေးသူများအနေနဲ့အလုံးရက်အားဖြင့်၎င်းအသားရည်အားဖြင့်၎င်းအစင်းတံအားဖြင့်၎င်းစိုးပွဲရာမရှိသည့်မင်းမပြိုလီတယောက်ပါရှိလျာ၎င်း၏နာရန်နှင့်မျက်လုံးကိုကဲခတ်ရခြင်းအားဖြင့်တရုတ်နှင့်ကလားဆက်ကြားကြသောလူမျိုးဟူ၍စုထိုက်ပေသည်အသားရည်မှမူယောက်ျားရောမိန်းမပါညိုသည်မရှိပိန်သည်မရှိခက်ဖိုင်ဖိုင်နဲ့ခက်ဖြူဖြူကြီးသာရှိကြပေသည်စားတာပြည့်လက်တော့အကြီးကဲလို့သူမှာကျွန်တော်တို့ရှေ့သို့လာ၍ခြေပြလက်ပြနီးအားဖြင့်၎င်းတို့နှင့်အတူလိုက်ရန်ဖိတ်ခေါ်လျာကျွန်တော်တို့သည်တကောင်ထက်ညမနဲ့နိုင်ဟုအောင်းမိကခက်သွတ်သွတ်ပင်လိုက်ပါသွားကြသည်သုံးပိုင်ခန့်သွားမိလက်တော့မြို့တမြို့အစွန်ဖျားသို့ရောက်ကြလျာမြို့မှာကျုံမြို့ယိုပြအိုးစသည်တို့ဖြင့်မြန်မာဆန်ဆန်အရှေ့အိန္ဒိယမြို့များ
ခတ်ဆန်ဆန်ရှိကြသည်ရိုးရိုးမာမူလက်ခုပ်တဖောင်သာသာမျှသာမြင့်၍မြေအုပ်တို့ဖြင့်တိဆောက်ထားရာတရားမှာဖြုတ်နိုင်တတ်နိုင်အောင်စက်သီးများဖြင့်အရှင်တတ်၍ထားသည်ကျွန်တော်တို့သည်ထင်းရှုသားဖြင့်ဆောက်လုပ်ထားသောကျုံးကုတရားမှဖြတ်ကျော်၍မြို့ရိုးအတွင်သို့ဝင်သွားကြသောအခါအိမ်များမှာများသောအားဖြင့်ထင်းရှုသားဖြင့်ဆောက်လုပ်ထား၍တထထဲရှိကြသည်ကိုတွေ့ရှိရသည်လမ်းများမှာပေ90ခန့်ခတ်ကျင်းချင်းရှိကြ၍၎င်းတစ်လျှောက်မိုင်တဝက်ခန့်ရှောက်မိသောအခါအကြီးကဲ့နန်းတော်ကဲ့သို့ဆက်ရောက်လာကြလေသည်နန်းတော်မှာများသောအားဖြင့်ထင်းရှုသားကိုထချမ်းခွဲလျက်အလုံးဘက်ကိုအပြင်ဘက်ကာ၍အတွင်းဘက်တွင်ချုံးမော့သောမျက်နှာရှိနေပေရာတချမ်းများအကြားတွင်ကွက်လက်မရှိရအောင်စီသားကြလျက်တချမ်းနှင့်တချမ်းကာထားသည်နန်းတော်မှာအဆောင်ဆောင်အခန်းခန်းဖွင့်ထား၍အတော်ကျယ်ဝန်းဝံရှိတော်လဲအချုံအတက်တို့ဖြင့်တတ်ထားသည်လဲမရှိငုံတိတိရှိသည်လဲကျွန်တော်တို့ထင်မြင်မိသည်ကျမ်းပေါ်၌မူရာဇပလင်မှာလဲမြေအုပ်များကိုမြင့်အောင်စီထား၍သားမွေးများဖြင့်ခင်းကျင်းထားသည့်စင်မြင့်သာဖြစ်သည်အကြီးအကဲသို့မဟုတ်အရှင်ဘုရင်သည်ပလင်မော်တွင်တင်မြင့်ခွေကထိုင်လျက်ကျွန်တော်တို့သုံးယောက်အားခုံမြင်ကလေးတစ်ခုစီခင်းပေးစီပြီးနောက်ထိုင်မိကြသောအခါတရေဘုံကလေးတီးတံကိုခက်ဝေးဝေးမှကြားကြရလေသည်အတန်ငယ်ကြာလက်သောဘုံတံလက်ကွင်းတံကျေးလင်ပန်းတီးတံတို့စုညံလာ၍တငယ်မှ12ယောက်တို့သည်တီးသူကတီးဆိုသူကဆိုကသူကကလည်းရာဇပလင်ဘက်သို့တဖြည်းဖြည်းလျှောက်လာကြသည်ကျွန်တော်တို့ရှိသူရောက်လာကြပြီးနောက်အတန်ရက်ဆဲသွားလက်တော်ပုံနာများအတွင်ဝက်ဆင်ထားသောလူတယောက်ထွက်ပေါ်လာ၍ဆံမန်းပပောက်များကိုထုံမဤမပက်ကျဲလျက်တပြည့်ရွက်နှင့်တူသောတက်ရွက်များကိုကျွန်တော်တို့အားပေးပြီးလျှင်ကျေလောင်ဆူးရှစွာသောအတန်ဖြင့်ကာထာမန္တရားလောမဆုနိုင်ရွက်ဖက်လေသည်ထို့နောက်၎င်းလူတို့သည်တပြည့်ခက်နှင့်တူသောတက်ရွက်များကိုကျွန်တော်တို့၏ရင်ဘတ်တွင်ထိုးဆိုင်ပေးပြီးနောက်ရှင်ဘီရင်ကိုအယုတိပြုလျက်နောက်ပြန်ဆုတ်ထွက်သွားကြသည်ဒုက္ခနာ၌တငယ်မကလေး12ယောက်သည်တိတ်ဆိတ်စွာထိုင်နေကြရမှရုတ်တရက်ထား၍အထက်ပိုင်းတွင်ဗလာကျင်းထားသောကိုများဖြင့်ကျွန်တော်တို့ကိုထိလူမတက်ရစ်ပတ်ကခုန်ကြလျာတခါတရံ၎င်းတို့၏မွေးကြိုင်သောရင်သားများသည်ကျွန်တော်တို့၏နှာခေါင်းနှင့်ထိလူမတက်ဝဲလျက်ဝဲလျက်လှဲ့သွားကြလေသည်ထိုအခါကိုညိုဖူးကတေမီမင်းအလို့စမ်းတယ်ဆိုတာဒီလိုပဲလားမဆိုနိုင်ဘူးဟုကျွန်တော်အားပြုံးရယ်ကလှမ်းပြောလိုက်ရာကိုသားမြတ်ကကျုပ်တို့တေမီမဟုတ်လို့တိတ်ခတ်နေတော့တာပဲဟုပြန်ပြောလိုက်သေး၏နောက်ခါ၌လဲကျွန်တော်တို့သိရှိရသည်မှာကျွန်တော်တို့လာရောက်သည့်အကြောင်းကို၎င်းပုံနာကပူး၍ပြောထားနေသည်ဟုပြောကြသည်ထို့ည၌ကျွန်တော်တို့အားဘယင်ဤနန်းတွင်အတွင်းရှိအဆောင်တဆောင်တွင်အိတ်ဆစ်စီရာကျွန်တော်သည်၎င်းမျိုး၌တဲခိုနေထိုင်ရပုံအချင်းအရာများကိုအချင်းများလောက်သာတင်းကျုံဖော်ပြ၍မအောင်ချီခေါငင်ချင်းတည်ဟုသောအတိတ်ပဲပေါ်လွင်စေမိအပြည့်အပြည့်များသို့ရောက်ဆိုင်သောငါအမြန်ကြော်လွားရေးသားရပြီတော့အံအခန်းလေးကျွန်တော်တို့သည်၎င်းပိန်တဝါမျိုးသို့ဆက်ရောက်လာ၍သုံးလခန့်ကြာလက်သောပြင်းညင်းဝေကုန်ကြလိမ့်ပြီထိုအချိန်ကာလအတော်တွင်၎င်းမျိုးသားတို့၏ဘာသာစကားများကိုမနေမနာလေ့ကျင့်ခြင်းအပြင်အတော်တန်ပြောနိုင်ပြီဖြစ်ရာ၎င်းတို့စကားမှာပါဠိစကားလုံးများဟိန္ဒူစတန်ဒီစကားလုံးများမဂရစကားလုံးများရောပြောနေသည်ဖြစ်သောကြောင့်ကျွန်တော်တို့အဖို့အလွန်မခဲရင်လှချေထိုသုံးလအတွင်းကျွန်တော်တို့သည်လင်းပြန်ဖြင့်ထွပြည့်ရန်ကြံစီပေါင်းများခဲ့လှတော်လဲအဆောင်ချက်များအားဖြင့်မျက်ချီမပြတ်အောင်ညှက်ထားသောကြောင့်အထမမြောက်ခဲ့ချေရင်ပုံနာကကျွန်တော်တို့ရှိသည်မြကာလပတ်လုံး၎င်းတိုင်းပြည်တွင်ဝါပြောတာယာချင်းရှိလိမ့်မည်ဟုဟောထားသောကြောင့်ဘယင်ဖြစ်သူမူနီယာကကျွန်တော်တို့ကိုအပြောက်မခံခဲ့ချေထူဆန်သောအချင်းရာတစ်ခုမှာ၎င်းကွင်းမြို့သို့ဆက်ရောက်လာသောနေ့မှစ၍ကျွန်တော်တို့သည်မအုံးကြီးအကြောင်းကိုတစ်ချိန်တစ်ခါမျှအိမ်မက်မမဲတော်ချေရင်တို့ဖြစ်လျင်မအုံးကြီးသည်ဤရက်၌ကျွန်တော်နေထိုင်သည့်နှစ်ပင်ကျင့်တတ်သောကြောင့်အိမ်မက်မပေးတော့ခြင်းဖြစ်လေသလိုအကယ်၍ကျင့်တတ်သောကြောင့်ဆိုပါလျင်မောင်ကြီးသည်ဤမြို့ပောင်းခြင်းတွင်ရှိနေထိုက်သည်ဖြစ်ရာ
မြို့တွင်မြို့ပြင်တွေ့မြင်ရသောအချင်းရာဟုသမျှတွင်မအောင်ချင်နှင့်ဆက်ဆက်နိုင်လောက်သောအရာဟု၍ကျွန်တော်မတွေ့မြင်ရချေ။သို့သော၎င်းမြို့နှင့်ပတ်သက်၍ဒုစန်းသောအချင်းရာတစ်ခုကရှိနေပေသေးသည်။ကျွန်တော်တို့ဆက်ရောက်၍သုံးလပြည့်သောနေ့၌မြို့သူမြို့သားများသည်အခမ်းအနားကြီးကျယ်စွာပြင်ဆင်လျက်ရှိကြရာထိုအခါ၌ကကျွန်တော်တို့မှ၎င်းတို့၏စကားကိုပြောဆိုနိုင်ပြီးဖြစ်သောကြောင့်စုံစမ်းမေးမြန်းကြသည်။သိရှိရသည်ကမြို့နှင့်ငါးမိုင်ခန့်ဝေးကွာသောအရက်တွင်ရက်ပူစောရန်ရှိသောကြောင့်ဘုရင်နှင့်တကွချွေရန်များပါ냅ပြန်ထွက်ကြတော်မူဟုသိရှိရသည်။ထိုနေ့၌ဘုရင်နှင့်တကွချွေရန်များသည်သားရီကိုရွှေစာတက်သည့်အဝတ်အစားများကိုဝတ်ဆင်လျက်စုစုပေါင်းလူတရာခန့်ထွက်ခွာလာကြရာကျွန်တော်တို့သုံးယောက်လည်းဘုရင်အနီးမှလိုက်ပါလာကြသည်။သမီးကင်ညာခုနှစ်ယောက်တို့သည်တတိအမျိုးမျိုးတို့ကိုလင်ပန်းများတွင်ထည့်လျက်ဥကောင်းပေါ်၌ရွက်ခါရှေးဆုံးမှသွားကြသည်။အတန်ငယ်သွားမိလက်တော့ကျွန်တော်တို့သည်အဝေးမှညိုမိုင်းမိုင်းရှိနေသောတောင်ကြီးကိုမြင်ရသည်နှင့်ဤတောင်ကိုမြင်မှုပါသည်ဟုစိတ်ထဲ၌အောက်မေ့မိသည်။ထို့နောက်ရေအန်ကြီးတစ်ခုအနီးသို့ချင်းကပ်လာကြရာဤရေအန်ကိုလည်းမြင်မှုပါသည်ဟုမှတ်မြင်မိသည်။ကျွန်တော်တို့သည်ရေအန်ဤကမ်းခြေတစ်လျှောက်ရှောက်လာကြ၍ငါးမိုင်ခီးခန့်ပေါက်ကြသောအခါနတ်စင်တပွဲဆောက်လုပ်ထားသောအဆောက်အုံငယ်ကိုရောက်လာကြသဖြင့်ရက်တန့်ကြလေသည်ဤဒီကရက်ပူစောရန်နေရာဖြစ်သည်ဟုသိရှိရသည်ကမ်းခြေမှမျောကြည့်လိုက်သောရေအန်အလယ်၌ကျွန်းတစ်ခုရှိ၍ကျွန်းပေါ်တွင်ကြောက်တောင်ကြီးတစ်ခုရှိသည်ကိုကျွန်တော်မြင်လာရသည်နှင့်တပြိုင်နက်ဤတောင်ဖြစ်ကြောင်းကိုဘွားကနေသတိရမိသည်အိမ်မက်အစိုးမား၎င်းကြောက်တောင်အတွင်းရှိဂူထဲတွင်မအောင်ချီနေပါသည်ဟုကျွန်တော်အားမအောင်ချီပြောပြပူရကကျွန်တော်မှာနတ်ကြသောလူတစ်ယောက်ကဲ့သို့တုံတုံရင်ရင်ဖြစ်လာတော့သည်တငယ်ချင်းနှစ်ယောက်တို့ကကျွန်တော်အားအချို့အကြောင်းကိုမေးမြန်းသောအခါကျွန်တော်မှာကိုသာမြတ်ဤလောင်တက်သောသဘောကိုသိ၍၎င်းရှိတွင်မပြောသေးဘဲကိုဖူးညိုတယောက်ထဲကိုသာရခင်အိမ်မက်အကြောင်းကိုပြောပြသည်ကိုဖူးညိုကဒီလောက်ရောက်လာခဲ့ပြီးမှဒီကြတော့မှာတော့မလျှော့နဲ့တော့ဗျာခမ ्या သွားလင်ကျုပ်တယောက်တည်းဖြစ်ဖြစ်လိုက်ပါမယ်ဟူ၍အားပေးလေသည်ရပ်ပူစော်သည့်နီးမမူကပုံနာနှင့်တူသောလေးယောက်တို့သည်တတိလင်မန်းများကိုလှေပေါ်တွင်တင်၍ကျွန်းဘက်သို့ကူပြီးနောက်ကြောက်စွန်းပေါ်၌တင်လျက်မီးရှူးတိုင်းအမွှေးတိုင်းများကိုထွန်းကာကျဲလောင်ဆူးရှသောအတန်များနှင့်ရွက်ဖက်တရစေကြလေကုန်သည်၎င်းကျွန်းမှာမဟာဒေဝနှစ်ကြီးနေထိုင်ရာအရက်ဖြစ်ကြောင်း၎င်းပုံနာများမှတပါမြည်သူတူတယောက်မြကူးသွားခွင့်မရှိသည့်အပြင်ပုံနာများကိုယ်တိုင်မှလည်းအများပရိသတ်ရှိတွင်ရစ်ပူသောတကာရပြုသောအခါများမှတပါကူးသွားခွင့်လည်းမရှိကြေတစုံတယောက်သောသူသည်၎င်းကျွန်းဘက်သို့ကူးသွားသည်ကိုတွေ့ရှိရပါမူအကြီးဆုံးသောရာဇဝတ်မှုကျူးလွန်ခြင်းဖြစ်သည်ဟု၍အဓိပ္ပာယ်ရှိသောကြောင့်တေတံအပြစ်ပေးခြင်းခံရသည်ဆိုသည်ယင်းတို့ဖြစ်လျင်ကျွန်တော်မှာမောင်းကြည်အမှားတိုင်း၎င်းကျွန်းတို့မြည်သည့်နီးဖြင့်ကူးသွားနိုင်ခွင့်ရှိပါအန်ဤပူဇော်ပသပြေးကြလက်တော့ကျွန်တော်တို့သည်ရေအန်ကမ်းပြေတစ်လျှောက်လာခဲ့သည့်လမ်းအတိုင်းပြန်ခဲကြ၍ထူးထူးခြားခြားတစုံတရာမျှဖြစ်ဖြစ်ချင်းမရှိဘဲပိန်တော်မြို့သို့ပြန်ရောက်ကြသည်ထိုအချိန်မှစ၍ကျွန်တော်မှာစားရမှန်းမသိအိပ်ရမှန်းမသိဘဲရေအန်လယ်၌ရှိသောကျွန်းနှင့်ကြောက်တောင်ကြီးတို့မြည်သည့်နီးနှင့်ရောက်အောင်ကူးနိုင်ပါမည်နီးဟု၍သာအကြံထုတ်လျက်ရှိသည်ကူးရသောအခါတွင်မူကားကျွန်တော်မမျော်လင့်သောနီးမျိုးနှင့်ဖြစ်ပေါ်လာခဲ့သည်ကိုသားမြတ်ဆိုသူမှာစုံနှက်စသောအယူဝါဒများကိုမိမိကိုယ်တိုင်မယုံကြည်ယုံမျှမကထို့ကဲ့သို့ယုံကြည်သည့်အတွက်ကြောင့်ဘေးဥပတ်အန္တရာယ်တစုံတရာမျှမဖြစ်နိုင်ကြောင်းကိုလက်တွေ့နီးအားဖြင့်တင်ရှားဖော်ပြလိုသောဝါသနာလည်းရှိသည်။ကျောင်းသားဘွား၌ရှိကြစဉ်ကကိုသာမြတ်နှင့်ကျွန်တော်တို့သည်မိမတစုနှင့်အတူကြောက်ဆယ်မြို့တတ်တော်တောင်သို့သွားကြဘူးရာကိုသာမြတ်နှင့်ကျွန်တော်တို့နှစ်ယောက်သည်မိမများနှင့်အတော်လှမ်းကွာလျက်ရှေ့မှရောက်လေကြသည်။လမ်းခေးတွင်နတ်ဆင်များကိုတတိတန်းကြီးတွေ့လျာကိုသာမြတ်သည်နတ်ဆင်ပေါ်မှနတ်ရုပ်ဟူသည်များတွင်နှာခေါင်းကို၎င်း၊နှရွက်ကို၎င်း၊မျက်စိကို၎င်းလိဖြတ်ထိုးဖောက်ခဲ့သည်အသွားခီး၌မိမများမမြင်ကြတော့လဲအပြန်ခီးတွင်၎င်းကိုမြင်ကြသဖြင့်အကြီးအကျယ်ထိတ်လန့်တုန်လှုပ်ခြင်းဖြစ်ကြလျာ
ကိုသာမျက်မှောင်မူဦးတက်မတက်ရေမောလျက်ရှိသည်ထို့သို့ပြုလုပ်ထားကြောင်းကိုမိမများရေးမိသည်နှင့်၎င်းအားရေရော့မြည်တမ်းကြလျာကိုသာမျက်ကတိုး၍ရေလျက်ခမားတို့နှက်တွေဟာကျုပ်ကိုဘာတတ်နိုင်သေးလဲတတ်နိုင်ရင်ကန်ကြစမ်းပါစီဗျာဟုပြန်ပြောလေသည်ကိုသာမျက်မှာ၎င်းဝါသနာကိုမစွန့်သေးသည်နှင့်ပိန်တော်မျိုးတွင်အလားတူလူစွမ်းပြသည်သည်ပြသားပုံကမျိုး၏အပြင်ဘက်၌မဟာဒီဝနတ်စင်ကြီးတစ်ခုရှိရာတညတ၌ကိုသာမျက်သည်အိယာမတိတ်တဆိတ်ထားသွား၍နတ်စင်ကိုမိတတ်သည်တနန်းလုံးလှွတ်လွတ်ရွရွဖြစ်သည်နှင့်ကျွန်တော်နှင့်ကိုဖူးညိုတို့လို၍ဘဲသောအခါမျှမချသောခြောက်လုံးဖြူတနတ်ကိုစီနှင့်ပြေးထွက်လာပြီးလျှင်မိတော့မြင်ရသို့ပြေးသွားကြသည်ကျွန်တော်ကိုသာမျက်ကိုမမြင်ကလေးကနတ်စင်မီးလောင်သည်ဟုကြားရလျင်ကြားချင်းကြောက်ဆက်မျိုးအဖြစ်ဖြစ်ကိုသတိရသည်နှင့်သူ၏လက်ချက်ဖြစ်လိမ့်မည်လားဟုတွေးတော်ဆိုရမိသည်လန်ခီ၌မီးလောင်ရာသို့ပြေးလွှားနေကြသည်အခြားမျိုးသူမျိုးသားများကိုလည်းတွေးကြရပါရာကျွန်တော်တို့သည်မီးလောင်သောနေရာသို့ရောက်သွား၍အောက်ပါအချင်းရာကိုတွေ့မြင်ကြရသည်နှင့်စိတ်တည်တည်လျက်ငေးကြည့်နေမိသည်လောင်ကျွမ်းထားသောနတ်စင်အနီးတပ်ပင်တပင်တွင်ကျွန်တော်၏မိတ်ဆွေကိုသားမြတ်အားခြေလက်များနှင့်တကွပုကတ်တုံတောင်ထားလျာရပ်ပူသောဟိတ်များဖြစ်သောပုံနာများသည်ကိုသားမြတ်အပေါ်သို့ပပောက်စီမံများပက်ကျဲကာနှုတ်မှတွတ်တွတ်ရွတ်ဆိုလျက်ရှိကြသည်မြို့သူမြို့သားများသည်တုတ်ခရင်ဒါစသောလက်နက်များကိုကင်လျက်ဒေါသကြီးသောအမှုအရာဖြင့်အော်ဟစ်ကာတပ်ပင်ကိုဝန်းရံနေကြသည်ကိုသားမြတ်အဖို့ချီးမွမ်းထိုက်သောအချက်တစ်ခုမှာကလေးတစ်ဖွဲနောက်သောစိတ်ထားမျိုးနှင့်နတ်စင်ကိုမိရှုတော်လဲ၎င်းကိုမိသွားသည်ဖြင့်မိချို့တတ်ရန်ပြင်ဆင်နေကြသည့်ဒုက္ခနာတွင်အနေငယ်ထိတ်လန့်တုန်လှုပ်ဟန်မရှိဘဲဆက်ဖြဲဖြဲမျက်နှာမျိုးရှိနေရကကြောက်စဲမျိုးတွင်မိမများရေရွတ်စဉ်ကမျက်နှာထားလိုကျွန်တော်တတိယမိသေးသည်ကျွန်တော်နှင့်ကိုဖူးညိုတို့မှအာအသင်ချင်းပြေပြောက်သည်နှင့်တပြိုင်နက်ဝမ်းရံနေသောလူအများကြားမှထိုးဖြက်ဝင်သွား၍ကိုသားမြတ်၏တစ်ဖက်တစ်ချက်တွင်တနတ်ကိုစီနဲ့ဝင်ရကြလျာကိုသားမြတ်ကမူကျေးဇူးတင်စကားမပြောသည့်အပြင်တယ်မိုက်တဲ့လူတွေဘာကြောင့်လာကြတာလဲကျုပ်ပြင်းတဲ့ကျုပ်ခမ်းမှာပေါ့ခမရတို့ပါဆက်ပါချင်ကုန်လို့လားဟူ၍မေးလိုက်သေးသည်ဒုက္ခနာ၌ပရိသတ်များသည်လွတ်လွတ်ရွရွဖြစ်လာပြီးနောက်ရှင်ဘရင်သည်ရှေဆုံးသို့ထွက်ပေါ်လာပြီးအားကျွန်တော်ကကျုပ်တို့လူကိုဘယ်နဲ့လှူထားကြလဲဟုခက်တီတီမေးလိုက်သည်ရှင်ဘရင်ကသင်တို့လူကကျုပ်တို့ကိုးကွယ်ထားတဲ့နတ်စင်ကိုမိနဲ့ရှုတဲ့အတွက်သူ့ကိုကျုပ်တို့မိရှုတတ်ရလိမ့်မယ်ကျွန်တော်ကနတ်စင်ကိုသူကမိရှုရင်ကျုပ်တို့ကပြန်ဆောက်ပေးုံရှိတာပေါ့ဒါလောက်ခင်းရစရာမရှိပါဘူးရှင်ဘရင်ကပုံနာများဘက်သို့လှည့်လျက်ဘဲနဲ့လဲကျေနပ်ကြရလားပုံနာများကမကျေနပ်နိုင်ပါသူတို့အားလုံးကိုမိရှုတတ်ထိုက်ပါသည်မဟာဒေဝကိုစော်ကားသူများဖြစ်ကြပါသည်ဒုက္ခနာ၌မြို့သူမြို့သားများသည်လွတ်လွတ်ရွရွဖြစ်လာ၍တက်ပြက်ပါအားလုံးတက်ပြက်ပါဟုအော်ဟစ်ကြွေးကြော်လျာတယောက်တော်သူကခရင်တစ်ချောင်းနဲ့လှမ်းထိုးသည်နှင့်ခရင်သည်တက်ပင်တွင်စိုက်ဝင်သွားနေသည်နောက်တစ်ခဏ၌အခြားသူတို့ထက်ဒေါသကြီးရန်ရှိသောလူတယောက်သည်ရှေ့သို့ပြေးဝင်လာရာကိုဖူးညို၏ဦးခေါင်းကိုတင်းပုတ်ကြည့်နှင့်ထုမြည်ဟုမြောက်ရွယ်လိုက်သည်တွင်ကိုဖူးညိုသည်ထိုသူ၏ရင်ဝါသို့တနတ်နှင့်တိ၍ပြုတ်လိုက်ရာကအလျားလိုက်မှောက်လျက်လဲကျသွားသည်လူများသည်ကျွန်ုပ်တို့၏တနတ်ကိုမြင်ကြဘူးရတော့လဲအလှအပအတွက်ကန်ဆောင်ထားသည်ဟုမှတ်တင်ကြသောကြောင့်ထိုချင်းရာကိုမြင်သောအခါအလုံးမင်းအံ့ဩတင်ခြင်းဖြစ်နေကြသည်၎င်းတို့သည်တနတ်ကိုကြည့်ကြည့်တခါလူသေးကောင်ကိုကြည့်ကြည့်တဲ့နဲ့ဗစက်များဟကမျက်လုံးပြူနေကြစဉ်ကျွန်တော်သည်ထိုလူများ၏တွန်လှုပ်နေသောအချင်းရာကိုမြင်ရသည်နဲ့၎င်းတို့ဘက်သို့တနတ်ပြောင်းကိုလှည့်ချိန်လိုက်သည်နှင့်တပြိုင်နက်ဦးအားဦးအားဟူသောအတံမျိုးဖြင့်အော်ဟစ်ကာဖွားနှင့်တင်ပါတသားတဲ့နေအောင်ထွက်ပြေးကြကုန်သည်လှုပ်လှုပ်လှုပ်ဖြူမြ мян လှုပ်ဟုပြောလျက်ကိုဖူးညိုသည်ကိုသားမြတ်အားခြိထားသောကျိုးများကိုဖြီးပေးလျာကျွန်တော်ကမူအရေးဆုံး၍ကြံရရသောလူတစ်ယောက်နှစ်ယောက်တို့ကိုတနတ်ဖြင့်လှည့်ချိန်ကချောက်လွတ်လိုက်ရသေးသည်၎င်းနောက်ကျွန်တော်တို့သည်တခါတည်းလော့အောင်ကြော့အောင်ထွက်ပြေးတော့မည်အကြံနဲ့လေပြန်ရှိရသို့ပြေးကြမည်ပြုရာအချို့လူများသည်ကျွန်တော်တို့အကြံကိုရဲမိရန်လက္ခဏာနှင့်လေပြန်သို့သွားသောလမ်းမှစီးကျွနေကြသည်နှင့်ထိုအကြံကိုလက်လျှော့လိုက်ရသည်
ကိုဖုန်ကျိုကဘဲဘက်ပြေးမလဲဗျာကျွန်တော်ကလာပါကျွန်းဘက်ကိုပြေးအောင်ခမားလူစုကျွန်းဘက်ရောက်မလိုက်ဝန်ပါဘူးလာသာလာပါကျွန်တော်မှာအီချန်ကိုပေးရနိုင်မအောင်ကြည်အမာကိုရုတ်တရက်တရိယတော့ကြောင့်ဖြစ်ပြရာလူရမ်းများမှာမူကျွန်တော်တို့နောက်မှလိုက်ချင်ပြုတော်လဲတကယ်နီးကပ်အောင်ချင်းကပ်ချင်းကမဝန်ကြချေကျွန်တော်တို့ဒီအိုင်ကမ်းပါတို့ရောက်အောင်ခတ်တုတ်တုတ်လာခဲ့ကြ၍ရပ်ပူစော်သောနေရာတွင်ပိန်ကောလီနှစ်ဆင်းရှိသည့်အနက်ကြီးသောပိန်ကောပေါ်သို့ခုန်တက်ကြပြီးလင်ရေလေတို့လှော်ထွက်သွားကြလျာကျွတ်တို့ဒီကအန်ဒီယေလကင်းလော့သည့်အကြောင်းကိုသိရှိရသည်နှင့်၎င်းတို့အဘယ်သို့ပြုမည်ကိုကြီးကြအုံးမည်ဟုခက်ဖြည်းဖြည်းလှော်ခတ်နေကြလျာလူများသည်ရေစိတ်သို့ရောက်လာသောအခါတွင်ကျွတ်တို့နောက်သို့လိုက်ရန်အလင်းကြံရွယ်ဟန်မတူပဲအံ့ဩသောအမူအရာနဲ့လက်များကိုမြောက်ခါငေးကြည့်နေကြပြီးနောက်တယောက်ပြီးတယောက်ပြန်သွားကြသည်ထို့နောက်ကျွန်တော်တို့သည်ကျွန်းဘက်သို့လှောက်ခတ်သွားကြလျာကမ်းဘက်သို့ထွက်နေသောကြောက်စွန်းကြီးပေါ်တွင်ယမနေ့ကတင်မြောက်ပါသခဲ့သောတတိတဲ့ဦးနှင့်စားစရာမျိုးမျိုးတို့ကိုတွေ့ရှိရသည်နှင့်ကျွန်တော်တို့မှလူရိုင်းများ၏လက်ချက်မှတခဏတာမျှလွတ်မြောက်ယုံသာမကနေရက်အနည်းငယ်ဖို့ရိတ်ခါအတွက်ပါပူလိုနေပြီဖြစ်သောကြောင့်ဝမ်းမြောက်ရတော့မည်ကဲ့သို့ဖြစ်နေကြသည်ကျွန်တော်တို့ဖို့ဆိုပါမူမြည်သူသောနှီးဖြင့်ရောက်လာသည့်ဖြစ်စီ၎င်းကျွန်းဘက်သို့ရောက်လာရသည့်အဖြစ်ကိုတွေးမိတိုင်းစိတ်ထဲ၌ရဲချင်းသလိုဥရှင်မတက်ဖြစ်လာမိသည်အခန်းကကျွန်တော်တို့သည်ဘိန်းကောမကိုကြောက်စွန်းတွင်ချီနောက်ထားပြီးနောက်ကြောက်ဆောင်၏အခြေအနေကိုကြည့်ရှုကြရာကြောက်ဆောင်မှာရည်ရဲသို့ကျွန်းဆွဲကဲ့သို့ချွန်ထွက်နေသည်ဖြစ်၍ကျွန်းမကြီးသို့တောင်တရာခန့်ကျယ်ဝန်းသောကြောက်လေပင်ဖြင့်သွယ်လျက်ရှိသည်ကိုတွေ့ရှိရသည်ပုံတရံမှာတတိများတင်ထားရာဖြစ်သောကြောက်စပွဲသည်ဥကောင်းကဲ့သို့၎င်းကျွန်းမကြီးသည်ကိုကာယကဲ့သို့၎င်းထိုနှစ်ခုကိုလေပင်တစ်ပွဲရှိသောကြောက်ပြင်းကြီးဖြင့်ဆက်သွယ်လျက်ရှိရာ၎င်းကြောက်လေပင်ပေါ်တွင်ကိုးဝေခန့်ကျယ်ဝန်းသောလဲလမ်းမကြီးနှစ်ခုသည်ထင်ရှားစွာဖြစ်ပေါ်လျက်ရှိသည်၎င်းလဲလမ်းမကြီးများသည်ကျွန်းမကြီးပေါ်တွင်တည်ရှိသောကြောက်ကိုကြီးတစ်လုံးအတွင်းသို့စိုက်စိုက်မြိုက်မြိုက်ထိုးဝင်သွားသည်ကိုတွေ့ရလေသည်ကျွန်တော်တို့သည်အဆိုပါလဲလမ်းကြောင်းနှစ်သွယ်ကိုတေချာစွာကြည့်ရှုကြသောအခါဘိန်းရများသည်ထင်ရှားပီတစွာပေါ်နေတော်လဲတာမန်လဲလမ်းကြောင်းထက်နစမကကျယ်ဝန်းသည်ကိုတွေ့ရသောကြောင့်မြေတိအခါကမြေတိရှင်မျိုးမောင်းနှင်ထားကြောင်းကိုမတွေ့နိုင်သဖြင့်တယောက်မျက်နှာကိုတယောက်ကြည့်ကအံ့ဩစွာငေးမောနေကြရလေသည်ယခုလူရိုင်းများလက်ထက်တွင်ဖြစ်ပေါ်လာသောလဲလန်းကြောင့်မဟုတ်နိုင်ခြင်းကထင်ရှားပေသည်ကိုသားမြက်ကခမရတို့ဘဲနဲ့ထင်ကြလေဆိုကြစမ်းကိုဖူးညိုကရှေးပဝေတီနီကလူများရှောက်ထားခဲ့တဲ့လမ်းကြောင်းနဲ့တူတာပဲကုသမြက်ကခြေထောက်နဲ့ရှောက်လို့ဒီလိုအရာမျိုးမထင်နိုင်ဘူးဗျကြောက်ပြင်းတဲ့ကိုစူးဝင်နေတဲ့ပုံကြည့်ကြစမ်းပြီးတော့ခြေအားကိုလည်းဘယ်နည်းနဲ့မှတချောင်းနဲ့တချောင်းယခုလိုတသမတ်ထဲညီညီညာညာမဖြစ်နိုင်ဘူးကုတင်လိုက်ကောစိုးစမ်းပါဦးကျွန်တော်ကလဲလန်းချောင်းဆိုအမှာကလည်းတော့ကျဲအောင်နဲ့လဲမျိုးကိုစွဲနိုင်တဲ့တရိတ်ဆန်မျိုးရှိမှမထင်ဘူးဗျမတွေ့တတ်ဘူးဗျကုသမြက်ကကျော့တော်ဖြင့်မဟုတ်မလွေရောရှေ့ရှေ့တုန်းကလူများသုံးပြုခဲ့တဲ့လင်းရင်ပြန်ကွင်းဟောင်းကြီးလို့ထင်တယ်ဒီအရွေကလင်းရင်ပြန်ဘင်းရဗျဒီနေရာမှာဆင်းပြီးတော့လင်းရင်ပြန်ကိုဟော်ရီကူထဲမှာသွင်းထားတယ်လို့ကြုတ်ထင်တယ်ထို့အခါတွင်ကျွန်တော်တို့နေရာမှာမယုံကြည်နိုင်သောမျက်နှာနဲ့ကိုသားမြတ်အားငေးကြည့်နေကြသည်ကိုဖူးညိုကမဟုတ်နိုင်တာပဲဗျလင်းရင်ပြန်ပေါ်ကဘာကြသေးလို့လဲကိုသားမြတ်ကခမရတို့ကရှေ့ကလူတွေဟာလင်းရင်ပြန်မလုတ်တက်ဘူးလို့ထင်ကြတော့လားကျွန်တော်ကလင်းရင်ပြန်တင်ရန်တောင်ဆွဲမိုးလယ်ဝေရန်ဖျားလို့တော့ရှေ့တချင်းထဲမှာတွေ့ဦးတာပဲဗျာတို့ပေမဲ့ကုသမြက်ကဒီကဘာမှဘုရားလေးစုတောင်ပွင့်ခဲ့ပြီလေလောကုတ္တရာပညာများဟာလဲထုံနေတူမြုပ်ချီပေါ်ကြီးဖြစ်ခဲ့ရမှာအေးကံပဲဗျခမရတို့ချို့တို့ယခုသင်ကြားနေရတဲ့လောကရပညာတွေဟာအသက်တွေကြီးမှတ်မိနေကြနဲ့တချို့ပညာတွေဟာရှေ့ကလူတွေကိုကြွတ်တုတ်မမီတဲ့အရာတွေအပုံကြီးရှိနေသေးတယ်။လင်းပြန်များဟာလည်းရှေ့က
ဧကဏပေါ်ခဲ့ဘူးပြီလို့ကြောက်ရွံ့ကြည့်တယ်။ကိုဖူးညိုကကိုင်းပြခမရလျင်ပြန်ကိုအသာထားဝင်တော့ကျုပ်တော့စားလာပြီ။တက်သီးလေးများစားလိုက်ကြအောင်ဆိုပြ။တို့ချင်းလိုက်ကမိုးထင်ထင်လင်းလျက်ရှိပြီဖြစ်ရာကျွန်တော်တို့ဒီဝမ်းဝါအောင်စားတော့ပြီးမှကိုသားမြတ်၏စကားဟုတ်မဟုတ်ကိုစုံစမ်းရတဲ့ကူထဲသို့ဝင်ကြည့်ကြမည်ဟုဆုံးဖြတ်ကြသည်။တို့ဖြစ်၍ကြောက်စပွဲကြီးပေါ်တွင်တွေ့သောတက်သီးများနဲ့စားစရာများအနဲ့ကျွန်တော်တို့သည်ကြာရှည်ခံပြီးစားစရာများကိုဖယ်ရှားထား၍လင်းမြန်စွာပုံတော့အံ့ထင်သောအာဟာရများကိုရွေးချယ်စားတော့ကြသည်။ကိုသားမြတ်မှမူအစားအသောက်ပေါ်တွင်များစွာအာယုံထားပဲလင်းပြန်အကြောင်းကိုစုံစမ်းကျင်သောစန္ဒအားကြီးလာသည်နှင့်ဝက်ကြီးဝက်ကုံမြစားတော့လျာသူသည်မှာမကြမီကလေးကပင်သေခွင့်မှလွတ်လာရသူဖြစ်ပါလေမိမိအသက်အကြောင်းကိုအနှဲငယ်မြအရေးမလုပ်ဘဲဘုဒ္ဓတစီဘူးမှုအတွက်သာစိတ်ပါဝင်စားနေသည်ကိုတွေ့ရသောကြောင့်သူသည်ပညာလိုလားသောစိတ်ကိုကျွန်တော်ချီးမွမ်းမိသည်စားတော့ပြီးစည်းလက်တော့ပိန်ကောမကလေးကိုလူရိုင်းများလာရောက်ယူငင်မတော်နိုင်စေရန်ကြောက်စွဲပေါ်သို့ခက်မြက်မြက်စွဲတင်ထားလိုက်ပြီးနောက်ကိုဝါစီသို့ရှောက်လာခဲ့သည်။ကိုဝါဤအမှုမှာပေတရာထက်မနည်းမြင့်မားသည်ဖြစ်အားကျွန်တော်တို့သည်ဂူရဲသို့မဝင်သေးမီကိုဝါကိုတေးချစွာကြည့်ရှုသေးသည်ဖြင့်ရုပ်လုံးများနဲ့ပန်းခတ်ပန်းရွှဲများထွန်းထုထားသည်ကိုတွေ့မြင်ရသည့်အပြင်ကိုဝါတစ်ခုလုံးမှာလည်းတစ်ခက်ကရေအောက်တွင်နှမြုပ်တည်နေဘူးသည့်အထိတ်မှတ်များလဲတွေ့ကြရသည်ဖြစ်ခဲ့ဘူးဟန်လက္ခဏာရှိသည်ကတခါကကိုဝသည်ယခုနီးတူရေမျက်နှာဖြင့်ထင်၌ပေါ်နေသည်ဖြင့်လူတို့မွန်းမှန်ချေလဲထားခဲ့ဘူးတော့လဲမြေငလျင်အကြီးကျယ်လှုပ်ခဲ့ဘူးရတွင်ရေပြင်သို့ကျုံဝင်သွား၍မကြသေးမီကတဖန်မြေငလျင်အစွမ်းကြောင့်မြေပေါ်မြင့်တက်ကြွလာခဲ့ဟန်တူပေသည်တို့ရတွင်နှစ်ပေါင်းမြည်မြနှမြုပ်ဖူး၍မြည်မြပေါ်ဘူးနေသည်ကိုခံမှန်းရန်အလွန်ခဲရင်ပြာဖျားတဆုနှစ်တဆုပွင့်သည့်ချားတွင်မြုပ်ချင်းပေါ်ချင်းဖြစ်ခဲ့လေသလားမပြောတတ်ပေရုပ်လုံးတရံများကြောက်သားဆက်ဆက်ဖြစ်ပါလေနဲ့ပွန်းတီးနေပုံကိုထောက်ချင်လိုက်တော့နှစ်ပေါင်းကလေးကရာကြာခဲ့လင်လဲကြာနိုင်လောက်ပေသည်ကျွန်တော်တို့သည်လမ်းမကြောင်းများတစ်ချောက်ဂူထဲသို့ဝင်သွားသောအခါလွန်တရာမြင့်မားကျယ်ဝန်းလှသောအခန်းကြီးတဲ့သို့ရောက်သွားကြလျာအပေများလောက်မြင့်၍အပေများလောက်ကျယ်ဝန်းလေတနည်းဆိုသောအမိုးကိုတော်၎င်းနေရန်ကိုတော်၎င်းအလင်းမမြင်ရချေသို့သောကျွန်တော်တို့ပြောလိုက်သောစကားများဤပဲ့တင်တန်သည်အထက်မှဖြစ်စီနဘေးမှဖြစ်စီအတော်အချိန်ကြာသောအခါမှပြန်ရောက်လာသည်ကိုတွေ့ရသောကြောင့်သာလျှင်အလွန်ကျယ်ဝန်းသည်ဟုရေးသားရခြင်းဖြစ်သည်ကိုသားမြတ်သည်စေဇက်သေးချသူတယောက်ဖြစ်သည့်လျောက်နာဤကိုကန်ကြည့်လျက်နှုတ်မှဟိတ်ဟု၍ဩလိုက်ရာအထက်မှပဲ့တင်တန်သည်၅စက္ကန့်ကြာမှပြန်ရောက်လာ၍နဘေးမှပဲ့တင်တန်သည်၉စက္ကန့်ကြာသည့်အထိတွေ့ရသည်ဤနေရာ၌ကိုသားမြတ်သည်နတ်စင်မီးရှို့ရာ၌အသုံးပြုခဲ့သည့်ဖျောင်းတိုင်တတိုင်နှင့်မီးကျက်ဘူးကိုထုတ်၍ဖျောင်းတိုင်ကိုမီးထွန်းမီးညှိပြီးလျှင်ဆက်လက်စုံစမ်းကြသည်တို့ရတွင်ဖျောင်းတိုင်လင်းရောင်ဖြင့်ကိုယ်ဝါကို၎င်းနေရန်ကို၎င်းမမြင်နိုင်ကြရပေကျွန်တော်တို့သည်ယခင်လမ်းကြောင်းတစ်လျှောက်ရှောက်သွား၍လမ်းကြောင်းအဆုံးသို့ရောက်ကြသောအခါဝါတာတာအယောင်ရှိသောတတုဖြင့်ပြုလုပ်ထား၍အမြင့်ပေ40အလျား100ခန့်ရှိသောအရာဝတ္ထုကြီးတစ်ခုကိုတွေ့ကြရသည်တတုတန်ကြီးများမှာနန်းချိုးများဖြင့်ခက်လျက်ရှိရာအောက်ပိုင်းမှာမြုံမုံများဖြင့်ဖုံးအုပ်လျက်ရှိသည်ကျွန်တော်တို့သည်ကူဝါမဝင်လာကြကလေးကလမ်းကြောင်းသည်တဖြည်းဖြည်းမြင့်၍တက်လာသည်ကိုထောက်ချင်းအားဖြင့်ကူဝါသည်ရေအောက်တွင်နှမြုပ်နေစေကမူလဲထိုနေရာမှာမူရေမျက်နှာပြင်ထက်တွင်ပေါ်လျက်ရှိသောကြောင့်ရေမဆွဆွတ်နိုင်ပဲမြူမုံများတွေးကြရခြင်းဖြစ်သည်ကုသမြတ်ကကဲဘယ်နဲ့ချိဆဆရာကြီးတို့တရားပါတယ်လေကုဘူးညိုကလေကားတက်တွေဘာနေပါကလားလောင်ဝင်းကြီးထင်တာပဲဗျကျွန်တော်ကဟုတ်ပြီဗျကိုသားမြတ်ခမားပြောခဲ့တဲ့လင်းပြန်နဲ့တူတယ်နှုတ်ပေမဲ့ကြီးလာရည်လားဗျကိုသားမြတ်ကအဆက်ပေါ်ဗျာကြီးရင်ကောဘာဖြစ်လဲလူ190စီးနိုင်တဲ့လင်းပြန်ကိုရှေ့လူကြီးတွေမစောင့်နိုင်ဘူးလို့ထင်လို့လားနှုတ်ပေမဲ့ဒ
လောက်နှစ်ပြည့်စီတာကြာလို့တောင်မှအချိန်မစားဒါကြုတ်အံ့ဩတယ်ဗျကျွန်တော်ကအချိန်မစားနိုင်တဲ့တတ်တူတွေအပေါင်းကြီးရှိတာပဲဗျာဥပမာရွှေဆိုရင်ချိန်မစားနိုင်ဘူးဟုတ်လားကျွန်တော်တို့ဒီတတ်တူကိုတေချာစွာကြည့်ရှုကြရပရင်စရာမဟုတ်တော့ကြောင့်ရွှေဟုတ်မဟုတ်အမှန်မပြောနိုင်တော့လဲရွှေနေ့ကအလွန်တူလာသည်ရွှေဖြစ်ခဲ့လျင်ဤမြလောက်အမြောက်အများရရန်ခဲရင်မြန်တော့လဲတတ်တူအမျိုးမျိုးကိုတလဲစီဖော်တတ်သောပထဝီမြေကြီးတွင်တခက်ကရွှေများသည်တန်လောက်မပေါ်ခဲ့ဘူးဟု၍မြည်သူကားမျှမပြောနိုင်ချေထို့ကြောင့်ကျွန်တော်တို့သည်ဆက်လက်လျှောက်သွားကြပြန်လျာထိုရာဝတ္ထုကြီးများကိုတစ်ခုပြစ်တစ်ခုစီတန်းလျက်တွေးရှိရသဖြင့်စုစုပေါင်း50ထက်နည်းမည်မဟုတ်ချေအကယ်၍ထိုရာတို့သည်ရွှေဖြင့်ပြုလုပ်ထားခြင်းမှန်မှာကထိုရာတို့ကိုကျွန်တော်တို့တိုင်းပြည်ရောက်အောင်ဆောင်ကျဉ်နိုင်ပါမူကားမြမပြည်ကိုအင်္ဂလိပ်ဆိုရလက်မှဝယ်ယူနိုင်မည်အပြင်တပြည်လုံးကျွယ်ဝနိုင်မည်ဟု၍စဉ်းစားမိသည်ကျွန်တော်တို့သည်ထိုအရာဝတ္ထုများကိုအသင့်အတင့်ကြည်ပြီးကြသဖြင့်ကိုအတွင်ပိုင်းအခြားသို့လှည့်ကြည့်ကြရာတွင်တနေရာ၌ကြောက်နှက်ဖြင့်ထုလုပ်ထားသည့်ကြောက်ရုပ်တုတစ်ခုကိုတွေ့ကြရလေသည်ရုပ်တုမှာကြောက်ဖြူပလင်ပေါ်တွင်တမြင်ခွေလျက်အမြင့်ရှစ်တောင်ခန့်ရှိပေရာအနေထိုင်နှင့်တကားမျက်နှာထားတို့မှာဂေါတမမြတ်စွာဘုရား၏စင်တုတော်နှင့်တူလာပေသည်သို့သောထူးခြားသောအချက်တစ်ခုမှာကျုပ်တို့စင်တုတော်များကဲ့သို့ဦးကောင်းထက်တွင်ဇပင်လက်လေးသက်ခြံထားသည့်တရံမဟုတ်ဘဲကရုံးဖြစ်နေသည်ကိုတွေ့ရသည်ယုတ်တူမှာကတ္တပမြတ်စွာဘုရားသို့မဟုတ်ကောဏကုမြတ်စွာဘုရားသို့မဟုတ်ကာကုတံမြတ်စွာဘုရား၏စင်တုတော်ဖြစ်ခြင်းမည်လောဟုမပြောတတ်ပေအကယ်၍တာမန်ယုတ်တူမဟုတ်ဘဲမြတ်စွာဘုရားတဆုစု၏စင်တုတော်ဖြစ်ပါမူကားဒုက္ခကဗမှုဆရာများသည်အလွန်တပ်ပယ်အောင်ထုလွတ်တတ်ကြပေသည်ဟုချီးမွမ်းထိုက်ပေသည်အကြောင်းမူကားထိုယုတ်ထုသည်စဒုံပုံဆန်းဆန်းပုံတရံရှိသောစင်တုတော်များကိုသာမြင်ရဖူးသောကျွန်တော်တို့၏မျက်စိ၌ငုံတိတိရှိသည်ဟုမှတ်တင်ရတော်လဲမျက်နှာထားမှာအလွန်တရာကြီးညိုပွဲအစဉ်ကိုဆောင်လျက်ရှိပေသောကြောင့်ဤကျွန်တော်တို့နားမလည်နိုင်သောအချက်တစ်ခုမှာအကယ်၍ထိုယုတ်တုသည်မြတ်စွာဘုရား၏စင်တုတော်တစုဖြစ်ခဲ့ပါလျင်မြည်သည့်အိဗယ်မျိုးဖြင့်လင်းပြန်ယုံကြည်နှင့်တူသောဂူကြီးအတွင်သို့ရောက်ရှိနေသည်ဟုသောအချက်ပင်ဖြစ်သည်စဉ်းစားရန်ရှိသည်မှာပထမ၌ဂူကြီးသည်ကန္နာကုရီတိုက်ဖြစ်ခဲ့ပူ၍နောင်အယူဝါဒပြောင်းလဲလာကြသောအခါလင်းပြန်ယုံအဖြစ်နှင့်သုံးပြုခဲ့ကြဟန်လဲတူပေသည်ထိုချိန်၌ကျွန်တော်တို့သည်ဖျောင်းတိုင်မှာကုံကာလူနီးနေပြီကိုသားမြတ်၌အခြားဖျောင်းတိုင်နှစ်တိုင်မျှကြံရှိနေသေးသည်မှန်တော်လဲမြည်သည့်အရေးကိစ္စမျိုးပေါ်ပါအုံမြင်မသိနိုင်သောကြောင့်ဂူအကြောင်းသိချင်ယုံမျှအတွက်ဖျောင်းတိုင်တို့ကိုမဖြုံးတီးကြလိုချေတို့ရတွင်ဂူဝတွင်ရှေ့ဆုစုသို့မျက်နာမူလျက်ရှိရာနေထွက်စအချိန်တွင်ဂူထဲသို့နေရန်ဝန်နိုင်မည့်လက္ခဏာရှိသောကြောင့်လက်ပြန်နဲ့နဲ့စောစောတွင်မှဆက်လက်ဆုံဆန်းကြအောင်မည်ဟုဆုံးဖြတ်ကာထွက်လာခဲ့ကြသည်ကျွန်တော်မှမူမောင်းကြည်နှင့်ပတ်သက်သည့်မြည်သည့်အရေးနှမိတ်ကိုမျှမတွေးခဲ့ရသောကြောင့်စိတ်ထဲတွင်မကြေမနက်ရှိနေသည်ကျွန်တော်တို့သည်ဂူထဲမှထွက်တော်မီပြုစဉ်ရုတ်တုအောက်တွင်ရှိသောပလင်တော်ခြေရင်းတွင်ပြားကောင်အချို့စူဝေးနေသည်ကိုတွေ့ရသဖြင့်မြည်သူသောအဓိပ္ပာယ်ပင်ဤဟုနောက်တစ်ချိန်ဝင်လာသောအခါတွင်ဆုံဆန်းမည်ဟုစိတ်ထဲ၌မှတ်ပြုမိခဲ့လေသည်ကိုပြင်းတို့ရောက်၍ကြည်လင်အေးမြနေသောရေကိုချိုးတုံးပြည့်လက်တော့ကျွန်တော်တို့သည်တောင်ရိပ်တွင်တရစ်တမောအိတ်ဆက်ကြသည်အိယာမနိုး၍အာရအနေငယ်စားလက်တော့ကျွန်တော်တို့သည်ဂူကြီး၏အပေါ်၌ရှိသောကြောက်တောင်ကြီးသို့တက်၍စုံစမ်းကြည့်ရှုကြရာထိုတောင်ကပယံတွင်လေကားတံများနှင့်တကားရှေ့ခါကလေးကတည်ရှိခဲ့မှုသည့်အဆောက်အုံအကျိုးပဲ့အခြေမော့အများကိုတွေးကြရသည်နှင့်ဟိုရှိတစ်ခက်ကဤတောင်ကပယံသည်မြို့ကြီးတစ်မြို့တည်နေရာဌာနဖြစ်ခဲ့ဘူးလေသလိုဟုစဉ်းစားเสียရဖြစ်သည်ထို့ပြင်ထိုတောင်ထိပ်မှအန်ကြီးတစ်ဖက်ကန့်သို့လမ်းမျောကြည့်ရှုသည့်အခါမြေပြင်အလွန်ပြန့်ပြူးညင်ညာသောနေရာကွက်လက်ကြီးသည်မျက်စိတဆုံနှင့်တိုင်အောင်တရှိနေသည်ကိုတွေ့ရသည်ရှေ့အခါကဤဒေသသည်ယခုကဲ့သို့အညတရလူရိုင်းအနေငယ်နေထိုင်ရုံမကပဲမြို့ကြီးမြို့ငယ်ရွာကြီးရွာငယ်အသွေးသွေးတို့စီတန်းနေရာဌာနလဲဖြစ်နိုင်လောက်သည်ဟုစဉ်းစားမိကြပေသည်တည်းအခန်း6လေဝေခြေနီးလက်သော
ကျွန်တော်တို့သည်ထိုအိုင်ကဘာတွင်မြောင်များစွာတွေ့ရှိရသောတကန်းချောက်ဒူဆာတို့ကိုတည်ယူ၍ကိုဝါတွင်စုပုံပြီးလျှင်မိဘုံကြီးပုံထားခြင်းအဖြစ်အေဂျန်ချင်းကိုအကာအကွယ်ပြုနိုင်ကြလေသည်ထိုဒေသမှာဟိမွန်တာတောင်တန်းများ၏တခုတည်းသောအခြားတွင်တည်ရှိတော်လဲထင်သလောက်အလွန်မင်းမချမ်းအေးလာချေတတိမြကိုလည်းကြောက်စပွဲမှဂူကြီးအတွင်သို့တည်ယူ၍ကြာချေခံပြီးအာဟာရများကိုတည်တန့်သုံးမိထားကြသည်ကျွန်တော်တို့သည်မိမွေပြီနောက်မိဘုံကြီးအနီး၌ထိုင်ကာမက်ဖန်အတွက်လုပ်ငန်းအစီအစဉ်အကြောင်းကိုတိုင်ပင်လျက်ရှိကြစဉ်ပိန်ကောမှတစင်ကူးလာ၍လူရိုင်းပရင်နှင့်ပုံနာတယောက်ပါလာသည်ကိုတွေ့မြင်ရသည်လေကိုစိုက်ကပ်ပြီးနောက်လူရိုင်းပရင်ကအော်ဟစ်ပြောပြသည်မှာကောင်းကင်ခီးဖြင့်ရောက်လာသောမိတ်ဆွေများကျို့တို့နှင့်အတူလိုက်ခဲ့၍နေထိုင်မြဲတိုင်းနေထိုင်ကြပါမိရှို့တော်သူကိုအပြက်တိုင်းစီရင်ရလေကြံလူများကိုကျို့တို့လက်ပြားနဲ့မတူပါလာသာလာကြပါကျွန်တော်ကမိရှို့တော်သူကိုအဘယ်ကဲ့သို့စီရင်ပါမည်နည်းဘုရင်ကမဟာဒေဝနတ်ဆင်ကိုမိရှို့သည့်အတွက်တူသောကျို့ပေးစီရင်သူကိုမိရှို့ရပါမည်သို့တော်ကျန်လူများကိုကျွန်တော်ကမလို့ချင်ဘူးတင်တို့နဲ့တကိုးရှိလေသူ့ဘာသာသူတေးအောင်ကိုင်းပါစေတင်တို့မဟာဒေဝထက်တကိုးကြီးသောနတ်ကြီးကိုငါတို့အီဂိုထဲတွင်တွေ့ရပြီတင်တို့နဲ့ငါတို့နဲ့ပြန်ကြမည်ငါတို့နတ်ကြီးကတင်တို့လူစုအားလုံးကိုတညတော့အတွင်တေးအောင်ဖမ်းဆားလိမ့်မယ်တင်တို့ပြန်ကြတော့ထွက်ခါလူရန်ပြင်သည်ထိတ်လန့်တုန်လို့သည်ဟန်နဲ့ပုံနှားနဲ့တိုင်မီလေသည်ထို့နောက်ပင်းကမလုတော်မူပါနဲ့လို့တောင်းမှပေးပါငါတို့လုတ်ခိုင်းသမျှလုတ်ပေးလင်တောင်းမှပေးမယ်သို့မဟုတ်မိုက်လာသောလူစုကိုဘရင်ကစာပြီးအစိမ့်လိုက်ဝါးစားလိမ့်မယ်အမလီကြောက်လာပါကြည့်တောင်းမှပေးပါသင်တို့ခိုင်းစေသမျှလုတ်ပေးပါမယ်ကောင်းပြီနနေတိုင်းစားစရာယူခဲ့ပြီးဤကြောက်စပွဲပေါ်မှာတင်ထားစေငါတို့ကြံရသောဝတ္ထုပစ္စည်းများကိုလည်းစောင့်ယူခဲ့စီ။ဤအတိုင်းမှန်မှန်လုပ်ပေးလေ။သင်တို့ကိုမဖမ်းဆောင်ငါတို့တောင်းပန်ပေးမည်။ထွေခါပုံနာကကန့်ကွက်လွန်သေးဟန်တူတော်လဲဘရင်ကကောင်းပါပြီ။လက်ပြန်ယူခဲ့ပါမည်ဟု၍ပြော၍ပြန်သွားလေသည်။ကျွန်တော်တို့သည်လူရန်ပြင်နှင့်ဤကဲ့သို့စီမံရသည့်အတွက်ထိုကျွန်းတွင်ကျွန်တော်တို့နေထိုင်သမျှကာလပတ်လုံးစားနေရိတ်ခါအတွက်စောင့်ကြဆိုရင်ကြရန်မရှိတော့သဖြင့်ကံကောင်းလှသည်ဟုဝမ်းသာ၍မဆုံးနိုင်အောင်ဖြစ်မိကြသည်ဒုညာ၌ကျွန်တော်တို့သည်မိဘုံကြီးအနီးဂူဝတွင်အိစစ်ကြလျာကိုသားမြတ်နှင့်ကိုဖူးညိုတို့မှပူပန်တော့ကကင်းချင်းသည့်လက္ခဏာနှင့်အိလျင်အိချင်းနှစ်နှစ်ခြိုက်ခြိုက်အိပ်ပျော်သွားကြလျာကျွန်တော်မှမူမအောင်ခြင်းအကြောင်းကိုစဉ်းစားမိခြင်းကြောင့်မျက်လုံးတစ်ကြောင်ကြောင်နှင့်ရှိနေလေသည်တခါကအိပ်ပျော်တော်မြင့်အနေဖြင့်မိကနေဖြစ်သွားစဉ်ကိုကြီးထက်စီမှအလွန်သာယာသောတိမှုတ်တံများကြားရသည်ဟုမှတ်တင်သောကြောင့်ငေါခနေထ၍ကြီးမိသေးသည်တို့ရတွင်ကြည်လင်စွာနိုးသောအခါ၌ဘာတံမြမကြားရသောကြောင့်အိမ်မက်ချင်းမြတာဖြစ်သည်ဟုအောက်မေ့မိသည်ထို့နောက်တကယ်အိပ်ပျော်သွားသောအခါတွင်မူကားရှေ့ရခင်ကကဲ့သို့မအောင်ကျင်နှင့်တွေ့ရသည်ဟုအိမ်မက်မြင်မက်ချင်းမရှိကြနောက်တစ်ချိန်တို့သဖြင့်မျက်စိဖွင့်ကြည့်လိုက်တော့အခါမိုးလင်းနေသည်ကိုတွေ့ရသည်နှင့်ကျွန်တော်သည်အလင်းရောင်ဝင်ခိုက်တွင်ဂူရဲ၌မှွေနှောက်ကြည့်ရှုဖို့အလုပ်ရှိသည်သဖြင့်အဖော်များကိုကြပြကြရနှိုးပြနောက်ရေချိုးခြင်းတတိအနှဲငယ်စားခြင်းအလုပ်တို့ကိုလှင်မြန်စွာပြုလုပ်ကြသည်ထို့ကြောင့်ယမနေ့ညနေကအသင့်ပြုလုပ်ထားသည့်တက်သားတရွင်းတစ်ချောင်းကိုထမ်းလျက်ကျွန်တော်တို့သည်မိချက်ဖျောင်းတိုင်စာဒီတို့နဲ့ဂူရဲတို့ဝင်ကြလေသည်ကျွန်တော်တို့ခမန်းသည့်အတိုင်းနေရောင်သည်ဂူရဲတို့တောက်လျှောက်တိုးဝင်လျက်ရှိသည်နှင့်ကျွန်တော်တို့သည်လင်းပြန်ကြီးများကိုကျော်လွန်၍ကြောက်ရွံ့တို့ချီရသို့ဆက်လက်ရောက်သွားကြသည်ကျွန်တော်တို့သည်နည်းနည်းလင်းရောင်လာသည့်တွင်တပြောင်ပြောင်ရှိနေသောရုတ်တုကြီး၏အချို့အစာကျနာခြင်းကိုကြည့်ရှုချီးမွမ်းလျက်ရှိစဉ်ပြားများသည်၎င်းပြည်တစ်ကောင်ဝင်လာ၍ကြောက်ပလင်ချီရင်း၌နာအောင်ကြသည်ကိုရှင်ဤအတူတွေ့မြင်ရသည်ပြားတို့မြည်သည်မှာပန်းဝရီများကိုစုပ်ယူရန်ပန်းပွင့်ပေါ်၌သာနားတက်ပါလျက်နှင့်ဗာမျှမရှိသောကြောက်ပလင်၌နာအောင်ကြခြင်းကို
အံဩစွာနှင့်စုံစမ်းကြည့်ရှုကြလေသည်။ပြားများစီယုံနေသောနေရာကိုအဝတ်ဖြင့်ပုတ်ခတ်၍ပြားများဖယ်ရှားသောအခါကျွန်တော်သည်အပေါင်းငယ်တစ်ခုကိုတွေ့သည်နှင့်ငုံ၍ကြည်ရာကရုနှင့်နှင်းစီပန်းတို့ရောကျိတ်ထားသကဲ့သို့အလွန်မွေးကြံလာသည့်အနက်တထောင်ထောင်ထွက်နေသည့်အဖြစ်ကိုသိရှိရသည်။အပေါင်းမှာလက်တန်းတစ်နှိုက်မြကျယ်ဝန်းလျာအမွေးနှံသည်ထိုအပေါင်းငယ်မှမပြတ်မလတ်ဒရဇတ်ထွက်လျက်ရှိသည်လဝါဖြင့်ခံကြည့်သောအခါလေတိုးခြင်းမူကားမရှိကြတယောက်တည်းနန်းကြည့်ကြပြီးနောက်ကျွန်တော်သည်ပလင်ချင်း၌စုပြုံလျက်ရှိသောမြူများကိုတက်သားတရင်ဖြင့်ထုချစ်၍ကျမ်းပြင်နှင့်ပလင်အကြားတစ်လျှောက်တရင်ဖြင့်ထုမဤမထုကြည့်ရာခလုတ်တစ်ခုတိုက်မိသည့်လက္ခဏာနှင့်ခြောင်ကနေအတန်တစ်ခုကြားရသည်နှင့်တပြိုင်နက်ကြောက်ဖြူပလင်နှင့်ကြောက်နဲ့ယုတ်တူပါယုတ်တည့်တိမ်းဆောင်သွား၍လူတယောက်ဝင်သွားလောက်သည့်အပေါက်တစ်ခုသည်ပလင်အောက်မှထွက်ပေါ်လာသည်ဒုက္ခ၌ယခင်ကနန်းရှုပ်ခဲ့သည့်ကတိုးနှင့်နှင်းစီရနန်းတို့သည်ထောင်ကနေထိုး၍ထွက်လာလေသည်စပယ်ပန်းနှင့်အချို့သောအခြားပန်းများ၏အနံ့သည်လဲလျင်မှွေး၍များလျင်မခံရက်နိုင်အောင်ရှိတတ်တော်လဲနှင်းစီပန်းရနန်းမူကားမွေးလုံးသည်ဟုဘယ်အခါမှမရှိနိုင်ချေတို့ဖြစ်၍ကျွန်တော်တို့ခံစားရသောအနက်မှာကရုဏာပါသောကြောင့် ETD ရှိတော်လဲနှင်းစီနက်ပါသောကြောင့်အနက်ပြင်းစီကောင်မူမခံမရနိုင်အောင်မရှိလာချေအံ့ဩခြင်းအတန်ငယ်ပြေပြောသောအခါကျွန်တော်တို့သည်၎င်းအပေါက်မှအောက်သို့လှေကားတက်များတွေ့သည့်နှင့်ဆင်းလိုက်သွားရာပင်နဆယ်စတူရန်ရှိသောလှိုင်းကူတစ်ခုကိုတွေ့ရသည်နေရောင်သည်ထိုခဏတွင်လှိုင်းကောင်းထဲသို့တိုင်အောင်ထိုးဝင်လျက်ရှိနေသေးတော်လဲဝင်ကားစဖြစ်သောကြောင့်တဲခွဲအောင်မမြင်ကြရပေအနေငယ်ကျင်သားရ၍ကြီးလိုက်ကြသောအခါတွင်မူကားမှန်ကောင်းကြီးနှလုံးသည်နေရန်တစ်ဖက်တစ်ချက်စီကက်လျက်တည်ရှိလျာအံပွေတကားအံပွေရာကောင်းသောအချင်းရာမှာကခေါင်းတည်တည်ဤခေါင်းရင်းတွင်ဖျောင်းတိုင်တိုင်စီထွန်းညှိ၍မိတော်များသည်မလုံမရှားညင်သက်စွာတောက်လောင်လျက်ရှိနေကြသည်အခြားသောထူးခြားချက်တရမှာတို့မိတော်များသည်လင်းတင်းတလောက်မလင်းပဲပိုးစုံချူသူမဟုတ်မိကြီးကဲတာတာမျှလောက်သာအယောင်ထွက်နေကြသည်ကျွန်တော်တို့မှာအောင်းအောင်းပွဲရာတစ်ခုပြီးတစ်ခုဆက်၍တွေ့ရသောကြောင့်ခတ်ထွန်ထွန်ဖြစ်နေကြတော့လေတယောက်နဲ့တယောက်စကားမပြောနိုင်သေးပဲခေါင်းများကိုဆက်လက်ကြည့်နေကြသည်ခေါင်းများမှာအလွန်ကြည်လင်လာသောမှန်သားဖြင့်ပြုလုပ်ထားဟန်တူပြရာခေါင်းတို့မှစိမ့်လက်လက်ပြာနှန်းနှန်းရှိသောအလင်းရောင်တစ်မျိုးထွက်လျက်ရှိသောကြောင့်အခြားသောအလင်းရောင်မရှိစေကာမူလဲခေါင်းတို့ကိုမြင်နိုင်မိတာဖြစ်ပေသည်ကျွန်တော်တို့သည်တခုသောခေါင်းတို့ချင်းကပ်ကြည့်ရှုသောအခါအသက်60ကျော်အရွယ်ခန့်လောက်ထင်ရသည့်လူကြီးတစ်ယောက်၏အလောင်းကိုတွေ့မြင်ရပြာကျွန်တော်သည်သူတို့၏မျက်နှာကိုကြည့်လိုက်သောအခါ၌ကျယ်ဝန်းထင်ရှားသောနှစ်ဖူးပြင်ပိတပြတ်သားသောမျက်နှာအနေထားထက်မြက်ပေါ်လွင်သောနှာတံစသည်တို့ကိုမြင်ရခြင်းအားဖြင့်အလွန်တရာပညာဉာဏ်ကြီးကျယ်သည့်ပုဂ္ဂိုလ်ပီဒီဟုချက်ချင်းတွေးဆမိသည်တို့ရတွင်တနာညာတာခြင်းတွေ့တာထောက်ထားခြင်းစသောအရေးချင်းမျိုးမူကားစိုးစင်းမြရှိမည်မဟုတ်သောကြောင့်ဤလူမျိုးကချစ်ခင်မျက်နှိုးဖို့ထက်ကြောက်ရွံ့ယိုသေဖို့သာလေတတ်နိုင်မည်လူမျိုးဖြစ်၍အကဲခတ်မိသည်၎င်း၏အရမောင်းမှာခொနေပေခန့်ရှိတော်လဲလူရှိတို့၏အင်ကယုံမျိုးမဟုတ်ဘဲသူခက်နဲ့သူအခါကတာမန်အရမောင်းရှိသူတယောက်အချို့အစာမျိုးဖြစ်ပေသည်ဟုအကဲခတ်မိသည်တို့တို့၏အဝတ်အစားများမှာအဝတ်ရှိကြီးကိုတိုင်းချုံ၍ခြုံတက်သည့်အိန္ဒိယတိုင်းသားကလားတစ်မျိုး၏ဝတ်စုံမျိုးနှင့်ခက်ဆင်ဆင်တူပေရာအလုံးစုံခြုံ၍အကဲခတ်ကြည့်လိုက်တော့လှလှပပဝတ်ဆင်မှုထက်တော်မီယသိတို့ဤခရူရအဝတ်မျိုးဘက်သို့ပုံမွေ၍နီးကပ်သည်ဟုအမှတ်တင်ရသည်ထူးခြားသောအချက်တစ်ခုမှာ၎င်း၏အသားသည်ပိတ်ဖြူကဲ့သို့ဖွေးဖြူနေတော်လဲပါးပြင်တစ်ဖက်တစ်ချက်တွင်သွေးရောင်ဖြန့်တကဲ့သို့နီးပြေးပြေးရှိနေသေးခြင်းပင်ဖြစ်သည်ကျွန်တော်သည်အလွန်လွန်စိတ်အာရုံစူးစိုက်စွာနှင့်ထူလူကြီး၏အလောင်းကိုကြည့်လျက်ရှိရမှကိုသားမြက်ကဒီမှာကြည့်လက်စမ်းပါဟုတ်၏ခေါ်လိုက်သည်နှင့်ဒုတိယခေါင်းစီသို့ကူပြောင်းကြည့်ရှုသည်ဒုတိယခေါင်းထဲ၌မူမိမတယောက်၏အလောင်းကိုမြင်တွေ့ရလျာ
ကျွန်တော်သည်၎င်း၏မျက်နှာကိုတစ်ချက်မျှစိုက်၍ကြီးလိုက်မိသည်နှင့်တပြိုင်နက်ရှင်ဘက်ကိုလက်သေးနှင့်ထိုးပြီးတကယ်သို့နေငနေဖြစ်သွားမိသည်အကြောင်းမူကားရုပ်ဆင်းတို့မြည်သည်အလွန်မင်းလှပသည့်အခါသက်ရှူရှိုက်ဖို့တတိမရအောင်အံ့ဩခြင်းဖြစ်စေနိုင်သောကြောင့်ပေသည်ဟောလာလုံးလှပါကလားဟုလှက်ခနဲပြောလိုက်မိတော့ကျွန်တော်သည်မိမိရင်ဘတ်ကိုလက်ဖြင့်ဖိလျက်၎င်း၏မျက်နှာကိုစစ်စစ်ကြည့်နေရမှမြင်ဘူးသောမျက်နှာနှင့်တူပါသည်ဟုတရေရေထင်မြင်လာမိသည်မိသူ၏မျက်နှာနှင့်တူသည်ဟု၍ကရုတ်တရက်ဖော်မရချေဒုမိမသည်ယတနာခုနှစ်ပါးတို့ဖြင့်အနာကွက်တွင်ဇာတတ်ထားသောဖဲနှင့်တူသည့်အဝတ်မျိုးကိုကလမဆန်ဆန်ဝတ်ထားလျာ၎င်း၏အသက်မှာ25နှစ်အရွယ်လောက်ခံမရပေသည်ကျွန်တော်သည်၎င်း၏အချို့အစားကြားနာလာသောကိုကာယကို၎င်းတည်တဲ့နွဲ့နှောင်း၍ပလဲပရိဖြင့်စင်ရင်ထားသောလယ်ဘင်းကို၎င်းအလွန်ရှည်လျား၍အပြားကော့သောမြစ်တောင်ကို၎င်းဆဝိုင်းချမ်းကဲ့သို့ခက်ကန်းကန်းရှိ၍မဲနှက်သေးသွဲသောမြစ်ခုံးကို၎င်းအယောင်တဖိတ်ဖိတ်တောင့်နေသောစပင်ကို၎င်းချောမော့လုံးသည်ဖြင့်အယောင်လျှက်တဲ့ကဲ့သို့မှတ်ထင်ရသောအသားပြင်ကို၎င်းစိုက်ငေးကကြည့်နေစဉ်မြင်ရဘူးပါသည်တွေ့ရဘူးပါသည်ဟုမှတ်ထင်မိသောစိတ်ကူးသည်တိုး၍တိုး၍ခွန်အားကြီးလာလေသည်နောက်ဆုံး၌မြေခုံးနှစ်ဖက်တို့၏အလယ်ဘဟုတဲ့တဲ့တွင်ရွေးစင်ငယ်ပမာဏခန့်ရှိ၍အလွန်နှက်မောင်လာသောမှဲ့ကလေးကိုတွေ့မြင်မိသောအခါတွင်မူကားကျွန်တော်၏စနီးမအောင်ကြည့်မျက်နာကိုကွက်ခနဲတတိယမိသည်မောင်ကြီးမှာ၎င်းဤသူထိုနေရာ၌မှဲ့လေးတစ်လုံးရှိသည့်အဖြစ်ကိုတတိယသောအခါတွင်မှအခြားသောကွင်ကအစိတ်ပိုင်းတွင်လည်းထိုသူနှစ်ယောက်တို့တူညီချင်းရှိကြောင်းကိုတတိဖြစ်မိသည်တူညီသည်ဆိုတော့လဲရှင်းလင်းအောင်ဖော်ပြရပေဦးမည်တခါတရံသမီးဤမျက်နှာကိုမြင်လိုက်ကံများနဲ့မိခင်ဤမျက်နှာသည်ကွက်ခနဲပေါ်လာ၍မိသူဤသမီးဖြစ်သည်ဟုပြောနိုင်တတ်ခြင်းကိုစာဖတ်သူတို့ကြုံကြဘူးပေလိမ့်မည်၎င်းသားမိနှစ်ယောက်ကိုတိတိဆိုင်ဆိုင်ရှင်ပြန်ကြည့်ရှုသောအခါ၌မူကားတယောက်နဲ့တယောက်တူညီမည်ဟုဆိုနိုင်လောက်အောင်ထူးထူးခြားခြားမရှိလကြေ။မောင်ကြီးနဲ့ထုံမိတ်မတို့၏တူညီခြင်းမှလည်းမှဲ့မှတပါ။ဤနှစ်အတိုင်းပင်ဖြစ်ရှိသည်။ဆင်ဆက်တော်ကမောင်ကြီးမှလည်းမိမချောတယောက်ဟု၍ခေါ်ဝေါ်သမုတ်ချင်းခံခဲ့ရစေကမူထုံမိတ်မ၏ရုပ်အဆင်းကိုလေးပုံတစ်ပုံမိနိုင်မည်မဟုတ်ချေ။တို့ရတွင်တမိဝန်တွင်အတူဆင်းသောညီမချင်းကဲ့သို့သောတူချင်းမျိုးကရှိကြပေသည်ကျွန်တော်ကချောလိုက်တဲ့အလောင်းပြနေပုံကလည်းအသက်ရှူနေသေးတယ်လို့အိပ်ပျော်နေတယ်လို့တောင်းတင်မိလောက်စရာပဲဗျကိုသားမြက်ကဈေးကြောင်းမှာအလောင်းမျိုးစုံကျွတ်တို့တင်ခဲ့ရဘူးလားဗျဒီလောင်းမျိုးတစ်ခါမှကျွတ်တို့မတွေ့ခဲ့ဘူးဗျအလောင်းမှာဟုတ်ပါလေစကျွန်တော်ကဘယ်မဟုတ်နိုင်တာလေဗျာဘယ်နှခုနဲ့ဘယ်တက်ကရက်ကထားခဲ့တဲ့ဘာရင်မှမသိဘူးအသက်တော်မရှိနိုင်ပါဘူးကိုသားမြက်ကိုသားမြက်ကမစုံနိုင်ဘူးလေဗျာသူတို့ဝတ်ထားစင်ထားဖို့နေကြည့်ရတာခက်ကလာလူတွေနဲ့မတူဟိုနှစ်ပေါင်း9000 1000လောက်ကလူတွေများဖြစ်နေမလားလို့ဟိုးရှိတုန်းကစိတ်ပြောင်းကိုခွာဆိုတဲ့အတက်မျိုးမတက်ကြဘူးလို့ဘယ်ပြောနိုင်မလဲဗျာကျွန်တော်ကဘယ်လိုစိတ်ပြောင်းကိုခွာအတက်မျိုးလေးဗျကိုသားမြက်ကယုတ်တရားကိုဝိညာဉ်နဲ့ခွာပြီးမပုတ်မတုတ်အောင်ထားနိုင်တဲ့အတက်မျိုးပေါ့ဗျကျွန်တော်ကကြံကြံဖန်ဖန်ဗျမဖြစ်နိုင်တဲ့အလိုမျိုးကပဲကိုလူကမယုံတတ်ဘူးဆိုပြီးဒီလိုတော့အတော်တွေးခေါင်သားပဲဗျကိုသားမြက်ကကျုပ်ကစုံးတို့နတ်တို့သာမယုံကြည်ရတာဗျရှေ့လူတွေရဲ့အတက်မျိုးမျိုးကိုတော့ယုံတန်ယုံရလိမ့်မယ်ဗျရင်ကဲ့သို့ပြောဆိုလျက်ရှိကြစဉ်ကျွန်တော်တို့သည်မှန်ကောင်းကိုတေးချစွာကြည့်ရှုလျာ၎င်းတို့မှာလေလုံအောင်အံကျပြုလုပ်ထားကြောင်းတွေ့ရသည့်ပြင်မိမ့်မ၏ကောင်းမှာအပြင်မှအဖုံးချ၍ပိတ်ရသောခေါင်းမျိုးဖြစ်၍အဖိုးကြီး၏ကောင်းမှာအတွင်းဘက်မှခလုတ်ချ၍ပိတ်နံအောင်ပြုလုပ်ထားသည့်အဖြစ်ကိုတွေ့ရှိကြရလေသည်ကိုသားမြက်ကဒီဟာခမည်းတော်ဘယ်နဲ့ထင်တယ်ကိုဖုန်းညိုကကြောက်တော်မစင်းစားတတ်ပါဘူးဗျာကျွန်တော်ကမိမအိုးရှေဦးစွာသွင်းပြီးအဖိုးကြီးကနောက်မှသူ့ဟာသူခေါင်းထဲဝင်ပိတ်လျော်သလားဗျာကိုသားမြက်က
အစ်စ်ပေါ့ဗျာကြုတ်ထင်တော့အဘိုးကြီးကမိမကိုခေါင်းတယ်ဝင်အိတ်စီယာဝိညာဉ်ကိုနှုတ်ခေါင်းကိုပိတ်ပြီးမှ तू ကသူ့ဟာသူခေါင်းထဲဝင်အိတ်ပြီးသူ့ဝိညာဉ်အတက်နဲ့နှုတ်ခွာလိုက်တယ်ထင်တာပဲဗျာကျွန်တော်ကဒီလိုဆိုရင်တကယ်သေးတဲ့လူတွေမဟုတ်သေးဘူးပေါ့လေကုသမြတ်ကသူတို့နေပုံတွေကြည့်ရတာတော့ကျွတ်တို့သေသေးတယ်လို့မထင်ဘူးဗျဈေးထုတ်ထားတဲ့အလောင်းဆိုရင်တော့ဒီလောက်တော့ရုံမကောင်းနိုင်ဘူးထင်တယ်ဗျခမည်းဟာကတွေးလုံးတက်တက်တွေးပါလေတခုမှလက်စုပ်လက်ကင်ပြနိုင်တာမဟုတ်ပါဘူးမစိုးနိုင်သေးဘူးလေကြည့်ရသေးတာပေါ့ဒုက္ခနိုင်ကကျွန်တော်တို့မှာနေရင်နှမ်းကြောင့်ကိစ္စမရှိလာတော့လေကရုဏာအတွက်ကြောင့်ခေါင်းထဲ၌အုံတုံတုံဖြစ်လာသည်နှင့်စုံစမ်းသောအလုပ်ကိုခက်တရရဆိုင်၍လေကောင်းလေတန်ရှူချရန်အတွက်ဂူပြင်းတို့ထွက်လာခဲ့ကြသည်ကြောက်စွဲပေါ်၌ကတတိတက်ဥများအပြင်လင်းပြန်တဲ့၌ထားခဲ့သည်ကျွန်တော်တို့၏ပစ္စည်းလေးများစုပုံတွေရှိသည်ကိုတွေ့ရသောကြောင့်လူရိုင်းပြင်သည်ကျွန်တော်တို့မရှိခိုက်တွင်ယမနေ့ညကခိုင်းလိုက်သောအမိန့်တိုင်းလာရောက်ချထားကြောင်းသိရှိရသည်စားတော့ပြီးစီးလက်သောကျွန်တော်တို့သည်လင်းပြန်ထဲမှယူလာခဲ့သောလက်ဆွဲမှိုင်အင်ကိုထွန်းညှိ၍ဆက်လက်စုံစမ်းရန်အတွက်ဂူရဲသို့ဝင်ကြပြန်လေ၏အခန်းခွန်ခေါင်းများရှိရာလှိုင်းကောင်းသို့ရောက်ကြသောအခါကိုသားမြတ်သည်ခီးတယ်များကန်ဆောင်ရန်အတွက်ကရိယာအစုံထည့်၍လှုပ်ထားသောမောင်းချထားကိုထုတ်၍ခေါင်းကိုဖွင့်ရန်ပြင်ဆင်လေတော့သည်အီဂျစ်ပြည်၌အချို့လောင်းများတွေ့စဉ်ကလက်နှင့်ထိလက်ယုံများနှင့်ကျေမွ၍အမုန့်ဖြစ်သွားသည်ဟုကြားမှုသောကြောင့်ကျွန်တော်ကကိုသားမြတ်အားတတိပေးရသေးသည်ကိုသားမြတ်ကမူအကယ်ကျေမွသွားခဲ့လျင်လည်းမြေသူမှနင့်နာဖို့မရှိကြောင်းနဲ့ပြန်ပြော၍အဖိုးကြီး၏ခေါင်းကိုရှေးဦးစွာဖွင့်ရန်ပြင်ဆင်လိုက်သည်ခေါင်းမှာပေါ်ပြခဲ့ပြီးသည့်အတိုင်းမှန်ဖြင့်ပြုလုပ်ထား၍တလက်မခန့်ထူသောမှန်ခေါင်းဖုံးဖြင့်ပိတ်ထားလျာမြေသည့်အစေးနှင့်မြကထားဟန်မတူတော်လဲအဖုံးကိုရုတ်တက်လှက်၍မရချေလက္ခဏာမှာခေါင်းထဲတွင်လေအလင်းမရှိသောကြောင့်အဖုံးနှင့်နှက်ခမ်းသည်တသားထဲကပ်လျက်တည်နေသည်နှင့်တူပေသည်ပလင်းထဲမှလေကိုစုပ်လိုက်သောအခါပလင်းဝသည်နှက်ခမ်းတွင်ခိုင်မြဲစွာတွယ်ကပ်လျက်ရှိသည်ကိုတွေးကြပူပေလိမ့်မည်သုံးရောက်လုံးသည်မှန်ကိုမတော်လဲမရနိုင်ကြောင်းတွေးရသောအခါကိုသားမြတ်သည်ဓာဥချွန်ဖြင့်မှန်သားတွင်အပေါက်ကလေးဖြစ်အောင်လက်ဖြင့်လှက်ပေးလေသည်အတွင်သို့ဓာဥဝင်သွားသည်နှင့်တပြိုင်နက်ရှုကနေမြည်သောအတန်ကိုကြားရလေသည်လေလုံးသည်ဟူသောတဆချက်မှမှန်ကန်ကြောင်းတွေ့ရလေသည်လေလုံလောက်စွာဝင်ပြီးသောအခါ၌မူကားကျွန်တော်တို့သည်ခေါင်းဖုံးကိုကြွားကြလေရာမြားစွာမခဲရင်ပဲပွင့်သွားလေသည်ထို့အခါထွက်လာလိုက်သောကရိုးနှက်များမှမခံမရနိုင်အောင်ရှိသည်နှင့်နောက်သို့ဆို၍ရကြလေသည်အနတ်ပေါ်ရသည့်အခါကျွန်တော်တို့သည်ခေါင်းသို့တပံချင်းကပ်ကြပြန်သည်ကိုသားမြတ်သည်ခြေထောက်ဖျားကလေးကိုကန်ကြည့်ပြီးနောက်ဟုတ်ပြီဖြူဟုတ်ပြီကြည်စမ်းကြည်စမ်းကြည်ကြစမ်းဟုပြောသည်နှင့်ကျွန်တော်တို့လည်းစမ်းသက်ကြည်ကြရာကျွန်တော်တို့၏လက်ဖျားကဲ့သို့နွေနွေလေးရှိနေသည်ကိုတွေ့ရသည်ထို့နောက်ကိုသားမြတ်သည်ခြေတော့မှအထက်ပိုင်းသို့တဖြည်းဖြည်းတက်၍ရင်ဘတ်ပေါ်သို့ဆက်လက်တက်မိသည်နှင့်တပြိုင်နက်ပြက်ခနဲပြန်၍ရုတ်သိမ်းလိုက်သည်။ဘာကြောင့်လဲဗျ။ရင်တွေခုန်နေတယ်ဗျ။စမ်းကြည့်ကြစမ်း။ကျွန်တော်မှမယုံတယုံရှိသေးတော့လေခက်ရွံ့ရော့ခက်တွန့်တွန့်နဲ့စမ်းကြည့်ရာမလုံမရှားငြိမ်သက်စွာရှိနေသည်ကိုတွေ့ရလေသည်။ထို့နောက်ကိုဖူးညိုစမ်းတော့လေရင်လှစ်ပင်တွေ့ရသည်ဟုပြောသည်ထိုအခါကိုသားမြတ်သည်တယောက်နှင့်နှစ်ယောက်ဖြစ်နေသောကြောင့်စိတ်ခတ်တူတူနှင့်ထက်မွေစမ်းသက်၍ရင်ဘတ်ပေါ်တွင်အတန်ကြာအောင်လက်တင်ထားရတွင်မူကားအလောင်းသည်မျက်လုံးများပုတ်ခတ်ပုတ်ခတ်လှုပ်လာလေသည်ထို့နောက်မျက်လုံးများကျဲစွာဖွင့်၍ခေါင်းသည်လှုပ်ရှားလာလျာကိုသားမြတ်ကလက်ရုပ်လိုက်ပြန်လျာတွင်မူကားတဖြည်းဖြည်းပြန်၍ငြိမ်သက်သွားသည်နောက်ဆုံး၌ကိုသားမြတ်သည်ရင်ဘတ်ပေါ်တွင်လက်တစ်ဖက်ကိုတင်၍အခြားလက်တစ်ဖက်ဖြင့်နှစ်ဖူးပြင်ကိုပုတ်သက်ပေးလျာအဖိုးကြီးသည်ကောင်းကောင်းကြီးအသက်ရှင်လာရုံမျှမက
ထား၍ပင်ထိုင်လာလေတော့သည်တို့တော်တွင်၌ကျွန်တော်တို့နှင့်ကိုဖူးညိုတို့မှတယောက်မျက်နာကိုတယောက်ကြည့်ကာကြက်တီတီလျက်ရှိကြတော့လေကိုသားမျက်မူကမိမိဤတွေးဆချက်ကိုက်သူဤမျက်နှာမျိုးနှင့်ကျွန်တော်တို့အားလှမ်းကြည့်နေသည်အဖိုးကြီးမှမူကထိုအခါ၌ကောင်းစွာတရိယာလာသောအခါလူတယောက်၏အမူအရာဖြင့်ကျွန်တော်တို့အားတယောက်ပြီးတယောက်လှမ်း၍ကြည့်ကြလေသည်အခြားလူများကိုတည်သလိုလိုမျက်နှာမျိုးနှင့်ကြည့်နေပြီးမှမျက်မှောင်ကျုပ်လိုက်သည်ဟုမှတ်တင်မိသည်နောက်ဆုံး၌အဖိုးကြီးသည်တဖြည်းဖြည်းခွန်အားတိုးလာ၍လှုပ်ရမှထိုင်ခြင်းထိုင်ရမှထားခြင်းစသဖြင့်ခေါင်းအပြင်သို့ထွက်လာပြီးလျှင်မိမိနေရန်ကိုမှီလျက်ရက်လေသည်ကျွန်တော်တို့သည်၎င်း၏အရေးကဲကိုကြည့်နေကြသည်ထိုနေ့တခဏ၌အဖိုးကြီးသည်တစုံတစ်ခုကိုရုတ်တရက်သတိရလဟန်နှင့်ဆက်ခနဲလှုပ်လာပြီးလျှင်ထိုမှဤမှကြည့်လိုက်ရာမိမ့်မှဤမှန်ကောင်းမြင်သည်နှင့်ချင်းကပ်လေတော့သည်ကျွန်တော်တို့အဖို့မှာခေါင်းကိုဖွင့်ရန်အကဲခတ်နေတော့လဲအဖိုးကြီးမှာခေါင်းတစ်ဖေးရှိခလုတ်ငယ်တစ်ခုကိုလက်ဖြင့်နှိပ်လိုက်သည်နှင့်တပြိုင်နက်အဖုံးသည်ကြွ၍တက်လာသည်ကျွန်တော်တို့သည်၎င်း၏အကြံကိုရိပ်မိသည်နှင့်ခေါင်းဖုံးကိုကင်ထားလျာအဖိုးကြီးသည်မိမ၏ရင်ဘတ်ပေါ်သို့လက်တစ်ဖက်တင်ထားလျက်အခြားတစ်ဖက်ဖြင့်နှစ်ဖူးကိုကုသမြက်ပြုတ်လုခဲ့သည့်အတိုင်းဖြင်းင်းစွာပေါ်သက်ပေးလေသည်တို့မိမသည်အဖိုးကြီးနိုးစင်ကနေတူမြစ်တောင်ခတ်လာခြင်းမျက်လုံးများကျဲစွာဖွင့်ထားခြင်းဥကောင်းရမ်းခြင်းစသဖြင့်တဆင့်ပြေးတဆင့်တိုး၍တိုး၍နိုးလာသည်မျက်လုံးများကောင်းစွာပွင့်လာပြီးနောက်တို့မိမသည်ကျွန်တော်တို့အားလှမ်းကြည့်သဖြင့်ခေါင်းဖုံးကိုလက်ဖြင့်မလျက်ရှိသောကျွန်တော်အားမြင်သောအခါပထမ၌တွေ့သောမျက်နှာမျိုးဖြင့်စိုက်ကြည့်နေသည်ထို့နောက်မှတ်မိ၍တရိယသောမျက်နှာမျိုးဖြစ်ပေါ်လာပြီးနောက်မိမသည်ကျွန်တော်၏လက်ဘင်းကိုလက်နှစ်ဖက်ဖြင့်ရုတ်တရက်လှမ်းဖက်ပြီးမှ၎င်း၏ပါးကိုကျွန်တော်၏ပါးနှင့်ကတ်ထားလိုက်သည်ဒုက္ခ၌ကျွန်တော်မှာမိမချောမိမလတယောက်နှင့်နီးကပ်စွာထိတွေ့ရသောအခါ၌ယောက်ျားတို့ဖြစ်ပေါ်နေတတ်သောကာမရာဂစိတ်မျိုးအလင်းမဖြစ်ဘဲနှင့်ထောင်သောအခါကကွဲနေရသဖြင့်ရေးရေးမျှသာမှတ်မိသောရည်စားတရာသို့မဟုတ်အလွန်ချစ်ခင်သူတရားကိုတွေ့ရခြင်းကဲ့သို့ရင်ထဲ၌တွင်ငွေ့ငွေ့လွမ်းဆွ၍တရွတ်၍လှူရှားထကြွလာတော့သည်အဖိုးကြီးသည်ထိုပြုမှုကိုမြင်သောအခါမျက်မှောင်ကျုပ်လျက်စကားတခွန်းမျှမပြောဘဲငေးကြည့်နေတော့သည်ကိုဖူးညိုကမူအဖိုးကြီး၏မျက်နှာထားကိုမကြိုက်သည့်နှင့်ကျွန်တော်အားကိုလူတတိထားတော်ဟုတီတိုသတိပေးလိုက်ရာမိမသည်သူ၏တန်ကိုကြားလိုက်ရသည်နှင့်တပြိုင်နက်ဖတ်ထားသောလက်ကိုလွတ်လိုက်ပြီးလျင်ကောင်းတဲ့တွင်ပက်လက်လှန်ကမျက်စိမှိတ်လျက်အိတ်ချလိုက်လေတော့သည်ဒေါ်တော်တွင်၌ကိုသားမြတ်သည်တတိအနှဲငယ်ကိုယူလာခဲ့၍အဖိုးကြီးနှင့်မိမတို့အားအနှဲငယ်စီပေးဝေလျာ၎င်းတို့သည်ငပြောသည်နှလုံးစီစားကြပြီးသည့်နောက်မျက်နာဖြော့တော့ပြေပြောက်၍ခွန်အားတောင့်တင်းလာကြသည့်လက္ခဏာနှင့်ထား၍ထိုင်ကြသည်ကျွန်တော်တို့သည်၎င်းတို့နှစ်ယောက်ကိုခေါင်းများအပြင်သို့တွဲထုတ်၍လူရိုင်းများပေးပို့သောကျွန်တော်တို့၏ဆောင်များဖြင့်၎င်းတို့ကိုရပ်ပတ်ပြီးလျင်ကျန်းပေါ်၌ထိုင်စေကာမကြမီအတွင်တိုး၍ခွန်အားတောင့်လာသောအထိတ်မတ်များတွေ့ရသည်တို့ရတွင်မိမသည်ချမ်းမြေ့သည့်လက္ခဏာနှင့်အနှဲငယ်တုံလုံးလျက်ရှိရာကျွန်တော်၏စေခိုင်းချက်အရကိုဖူးညိုကထင်းချောက်များယူခဲ့၍၎င်းတို့အနီးတွင်မိဖို့ပေးကြလေသည်၎င်းတို့သည်နှစ်သက်ဟန်လက္ခဏာနှင့်လက်ဖျားကိုမိကင်ချရာမကြမီလူကောင်းပါကတိကဲ့သို့မျက်နှာသွေးများရောက်ကာနီမြန်းလျက်ချေကြလေတော့သည်ထို့နောက်ကျွန်တော်သည်မိမိ၏အပူငွေထက်နေအောင်ကြီးအငွေကခွန်အားပြစ်တင်းစေတတ်သည့်အဖြစ်ကိုတရိယာသည်နှင့်ဂူပြင်သို့ထွက်ကြရန်ခြေအလက်ဟန်ပြာနီအားဖြင့်အခြေခံပေးရရာအဖိုးကြီးမှသဘောတူဟန်ရှိသည်နှင့်ကိုသာမြတ်နှင့်ကိုဖူးညိုကအဖိုးကြီးအားတွဲလျက်၎င်းကျွန်တော်ကမိမကိုပွေ့ရှိလျက်၎င်း
ကူပြင်းတို့ထွက်လာခဲ့ကြသည်ကျွန်တော်သည်အလွန်ရှည်လျားသောတူမိမ၏သပင်များကိုမြေပေါ်တွင်တရွတ်တိုက်မိဆိုသည်နှင့်ကျွန်တော်၏လေပင်တွင်ရပ်ပတ်လျက်မိမတကိုယ်လုံးကိုရင်ခွင်ထဲတွင်ပတ်၍အပြင်သို့ခြေတက်လာစဉ်မိမသည်အလွန်နှစ်သိမ့်ကျဉ်တတ်သောအမှုအရာဖြင့်ကျွန်တော်၏ပခုံး၌ဥကောင်းမိကလိုက်ပါလာခဲ့လေသည်၎င်း၏ရင်ပတ်သည်ကျွန်တော်၏ရင်ပတ်နှင့်အလျက်၎င်း၏မှွေးကြံလာသောအငွေ့သည်ကျွန်တော်၏နှောင်းထဲသို့တိုးဝင်သွားစဉ်ကျွန်တော်၏တကိုယ်လုံးမှာလျှက်စက်တက်ထဲသွင်းလိုက်သည့်အလားကဲ့သို့ရှိန်ကနေဖိန်ကနေတုန်လှုပ်သွားလေတော့သည်တို့ရတွင်အထက်၌ဖော်ပြခဲ့သည့်အတိုင်းတနာရာကနှင့်ရှင်သောစိတ်မျိုးကအလင်းမဟုတ်ချေကိုပြင်းတို့ရောက်ကြသောအခါကျွန်တော်သည်လူရိုင်းများပို့ထားသောသရေထန်ကုန်ပေါ်တွင်မိမကိုတင်ထားလိုက်ရာနှစ်ပေါင်းများစွာရန်နာခဲ့ရပြီးမှတပံအသက်ရှူလာသည့်လက္ခဏာနှင့်လေကိုမြိန်ချစ်စွာရှူဆိုင်နေသည်အဖိုးကြီးမှလည်းအနည်းတွင်ရှင်ကခင်းထားသောထိုင်ကုန်ပေါ်တွင်ရင်ကိုကော့လျက်ခက်သွက်သွက်ရှူဆိုင်နေလေတော့သည်ထို့တော်တွင်၎င်းတို့၏မျက်နှာများမှလည်းတိုး၍ပြည့်တင်းလာခဲ့ရာကောင်းကင်သို့မကြမကြာမော့ကြည့်လျက်ကျဉ်တ်သောအမှုအရာဖြင့်ထိုမှဤမှမျော်ကြည့်နေကြလေသည်မန်ခေါင်းကိုပွင့်လိုက်သောအခါမိမရုပ်ဆင်းတဲ့တံမှာလူတရာချောမောလှပသောကြောင့်ကျွန်တော်ရေးသားဖော်ပြခဲ့ဘူးရာလေကောင်းလေတန့်ကိုရှူချရသဖြင့်သွေးအားပြည့်တင်းလာသောထိုခါ၌မူကား၎င်း၏မျက်နှာမှာအယောင်တစ်ဖိဖိတောက်ပြောင်နေသည်ဟူ၍ပင်မှတ်တင်ရလောက်အောင်လူသားစင်စစ်မှဟုတ်နိုင်ပါ၏လားဟုကျွန်တော်စဉ်းစားအံ့ဩမိသည်အဖိုးကြီးကမူနေချိန်ကိုအလိုမရှိသောကြောင့်ကျောင်းဆောင်ရည်သူပြောင်းရွှေ့ထိုင်လိုက်သည်တခဏမြငေးကြည့်ပြီးသည့်နောက်မိမသည်နေကိုလက်ညှိုးထိုးပြလျက်တခွန်းထဲသောစကားကိုပြောလိုက်ရာငွေချူကလေးများလှုပ်ခတ်သွားလိုက်ပြီးတကယ်သို့အလွန်ကြည်လင်သားရလှသောအတန်ဖြစ်ပေါ်လာသည့်အတွက်ကြောင့်ရုပ်ချောသလောက်အတန်လဲသားရပါပြီတကားဟုချီးမွမ်းမိသည်အံ့ဩဖွယ်ကောင်းလာသောအချင်းရတစ်ခုမှာဒုမိမပြောလိုက်သောစကားသည်၎င်းထဲရှိလူရိုင်းတို့ကနေကိုခေါ်သောစကားအတိုင်းပင်ဖြစ်နေသည်ကိုတွေ့ရသဖြင့်ကျွန်တော်ကနေအလွန်သားတယ်ဟု၎င်းဘာသာဖြင့်ပြန်ပြောလိုက်သောအခါမိမကထိုဘာသာဖြင့်တိတ်နွေးတယ်တိတ်ကောင်းတယ်ဟုပြုံးရယ်ကပြောပြလေသည်တို့ဖြစ်၍၎င်းတို့အချင်းချင်းစကားပေါက်ကြလေပြီးထို့နောက်မိမကတင့်နာမည်ဘယ်လိုခေါ်ပါသလဲဟုမေးသဖြင့်ကျွန်တော်ကမောင်တင်လိုင်းခေါ်ပါတယ်တင့်နာမည်ကရောဟုမိမိယာမိမကစန္ဒာဒီဝီဟုပြန်ပြောလေသည်အတန်သားရသလောက်နမဲကလေးလည်းလှပါပြီတကားတို့ကြောင့်ကျွန်တော်ကလူကလည်းလှနမဲကလည်းလှအတန်ကလည်းလှတဲ့မိမတယောက်ပြီပဲနော်ဟုပြောလိုက်တော့အခါစန္ဒာဒီဝီကပြုံးလျက်ယောက်ျားဆိုရင်ဟိုတို့ကလူမြောက်တက်ပင်းတက်တုံရှိကြသေးတာပဲကိုဟုမခုတ်တရုတ်နဲ့ပြန်ပြောလိုက်သည်ကျွန်တော်ကဟိုလူကြီးကဘာတော်ပါသလဲစန္ဒာဒီဝီကကျွန်တော်ရဲ့မွေးတဖခင်ကျွန်ုပ်ရဲ့အရှင်ဖြစ်ပါတယ်သူစကားကိုကြားရတော့အခါကျွန်တော်စိုးရင်တကယ်သူလင်းယောက်ျားမဟုတ်ဘဲတားဖဖြစ်နေကြောင်းသိရသဖြင့်ထား၍ခုန်လိုက်ရှင်တော်သည်သူနာမည်ကဘလို့ခေါ်ပါသလဲမဟာဒီဝီလို့ခေါ်ပါတယ်သူအခါလူရိုင်းများကိုးကွယ်သောနတ်များလည်းမဟာဒီဝီပင်ဖြစ်နေသောကြောင့်ကျွန်တော်မှာအလွန်အံ့ဩဖွယ်ရာတိုးလာပြန်လျော့သည်ကျွန်တော်ကသင်တို့အသာဖာအိပ်ပျော်နေတာဘလောက်ကြာသွားပြီလဲစန္ဒာဒီဝီကကျွန်တော်မပြောနိုင်ဘူးဖခင်ကကျင်ရတော်များကိုကြည့်ရှုပြီးပြန်လိမ့်မယ်သူ့ကိုမေးပါထိုခဏ၌အဖိုးကြီးသည်ကျွန်တော်တို့အနည်းသို့ချင်းကပ်လာ၍သားဖာနှစ်ယောက်တို့သည်စိတ်အားထက်သန်သောအမှုရာနှင့်ဆွေးနွေးတိုင်ပင်နေကြသည်တို့ရတွင်၎င်းတို့ပြောနေသောစကားကိုမူကားကျွန်တော်တို့နားမလည်နိုင်ချေဥပမာဆောင်ရသောတဝဲသားများသည်မြန်မာစကားကိုပြောတော်လဲ၎င်းတို့အချင်းချင်းစကားပြောတော်အခါတမျိုးပြော၍အခြားရသားများနဲ့ပြောသည့်အခါတမျိုးပြောတတ်သည်၎င်းတို့အချင်းချင်းစကားပြောသည့်အခါတွင်အခြားရသားများနားမလည်နိုင်ချေစန္ဒာတီဗီမှာလည်းအင်းဤတူပင်ဖြစ်၍ကျွန်တော်အားစကားပြောနိုင်တော်လဲ၎င်းတို့အသားဖစကားပြောတော်အခါတွင်ကျွန်တော်တို့နားမလည်နိုင်ချေ၎င်းတို့အသားဖပြောကြသောအကြောင်းအရာကိုစန္ဒာတီဗီကနောက်အခါ၌ကျွန်တော်အားပြန်ပြောပြသည်ဖြင့်သိရှိရသည်မှာအဖိုးကြီးသည်၎င်းတို့
ဇံဝင်စားခဲ့ခြင်းကိုကျွန်တော်တို့က၎င်း၏ဒိဋ္ဌံအတိုင်းနှိုးပေးပြီးဖြစ်သောကြောင့်ကျွန်တော်တို့သုံးယောက်ကိုတုတ်တင်ဖျောက်ဖြစ်ပစ်လိုက်လို့သည်ဆိုရာစန္ဒာတီဗီကခက်တဆောင်းခံဖို့အတွက်တောင်းပန်သောကြောင့်ချမ်းသာပေးထားလိုက်ခြင်းဖြစ်သည်။အကယ်၍ကျွန်တော်တို့ကိုဖျောက်ဖြစ်လုံညာအပ်ဘေးစိတ်ကလေးသုံးခွန်ကိုကျွန်တော်တို့ပုတ်သက်ရန်မခရင်သည့်နေတူထိုလူကြီးသည်ကျွန်တော်တို့ကိုဖျောက်ဖြစ်ပစ်နိုင်ကြောင်း၎င်း၏တတ်နိုင်ဆုံးကိုသိရသောအခါယုံမားပွေရာမရှိချေ။နောက်ဆုံး၌အဖိုးကြီးသည်စန္ဒာဒေဝီစကားကိုနားလည်သည်နှင့်ကျွန်တော်တို့ကိုခက်တချမ်းသာပေးရန်သဘောတူညီလိုက်သည်။အကယ်၍အဖိုးကြီးကအတင်းဖျောက်ဖြစ်ပစ်မည်ဆိုလျင်လည်းစန္ဒာတီဗီကအတင်းကာကွယ်ပေးနိုင်လောက်အောင်တတ်ပညာရှိသူဖြစ်၍သိရှိရသည်။နောက်ဆုံး၌စန္ဒာတီဗီသည်ကျန်တာရှိသောမျက်နှာထနှင့်ကျွန်တော်အားကြည့်လျက်အပန်းဖြေရန်အတွက်၎င်းတို့ထွက်ခွာသွားကြအောင်မည်ဖြစ်ကြောင်းထိုညဖြစ်စီနောက်ညဖြစ်စီပြန်လာအောင်မည်ဖြစ်ကြောင်းထိုတော်တွင်၌ကျွန်တော်တို့မှာမဟာတီဗီ၏စောင့်ရှောက်ခြင်းကြောင့်ဘေးခတ်သိမ်းရန်ခတ်သိမ်းမှလုံငိမ့်ချမ်းသာခွင့်ရမည်ဖြစ်၍၎င်းနေရာမှစောင့်ဆိုင်နေရကြမည်အကြောင်းများနှင့်မှာထားပြီးလင်တားဖနှစ်ယောက်တို့လည်းလက်တွဲလျက်ကိုယ်ထဲသို့ဝင်သွားကြလေတော့တည်းအခန်းရှိဒုနည်းညာ၌ကျွန်တော်တို့သည်တတိများကြီးစားရသည်မှာငင်းဝေးလာသည်နှင့်ကုသမြတ်ကထွင်၍လှုပ်ထားသောအဝတ်ပိုက်ငယ်ဖြင့်ရေအိမ်မှငါးလေးအနည်းငယ်ကိုဖမ်း၍မိတွင်ကင်းစားကြပြီးနောက်ကိုယ်ဝါအနီမိဘုံတစ်ပေတွင်အိပ်ဆက်ကြသည်အထက်တွင်ဖော်ပြပြီးခဲ့သည့်အတိုင်းလူရိုင်းဘီရင်သည်ကျွန်တော်တို့ကိုကြောက်ရွံ့ယူသေးလျက်ရှိ냐တော်လဲပုံနာနှင့်အတူလူတစုကမူကျွန်တော်တို့ကိုရန်ညိုးဖွဲ့ထားကြသည်တို့ဖြစ်၍ဒုညတွင်လူဆယ်ယောက်ခန့်မြလူရိုင်းများနှင့်ပုံနာများသည်ဘိန်ကောလေကလေးနှစ်ဆင့်ဖြင့်တက်တဆိတ်ချင်းကပ်၍အိပ်ပျော်လျက်ရှိနေသောကျွန်တော်တို့သုံးယောက်အားဖမ်းဆီးလျာကျွန်တော်တို့မှာလေပင်တွင်ထားတင်ထားသောအခါတွင်မှအိယာမှလန်တို့လာကြလေသည်ထို့နောက်ပုံနာများသည်ကျွန်တော်တို့သုံးယောက်ကိုကြိုးများဖြင့်တုံနှောင်၍နတ်စင်အနီး၌မီးရှို့ခြင်းအားဖြင့်ရက်ပူစော်ရန်အတွက်ကျွန်တော်တို့ကိုလှေထဲသို့တယောက်စီပွေ့ရှိကြလေသည်ရှေးဦးစွာကိုသားမြတ်ကို၎င်းထို့နောက်ကိုဖူးညိုကို၎င်းနောက်ဆုံး၌ကျွန်တော်ကို၎င်းလှေထဲသို့ပြစ်ထည့်ပြီးနောက်ထွက်တော်မီပြင်ဆင်ကြရာကျွန်တော်တို့မှာကျိုးဖြင့်ချီထားသည့်အပြင်ဗဇတ်တွင်ဂိုင်းမြက်ခြောက်များဖြင့်ပိတ်ဆို့ထားသည့်အတွက်ကြောင့်အော်ဟစ်ရံမျှပင်မတတ်နိုင်ချေအကြီးမှုဖြစ်သောပုံနာကအချက်ပေးလိုက်သည်ဖြင့်လူရိုင်းများသည်လေကိုချီနှောင်ထားသည့်ကျိုးများကိုဖြုတ်တော်မီပြုသည့်နှင့်တပြိုင်နက်ကျမသားတွေဘာလို့ကြတာလဲဟုပြောသံကြားလိုက်ရပြီးနောက်မဟာဒီဝီခေါ်အဖိုးကြီးသည်ကမ်းပိ၌ရက်နေသည်ကိုမြင်လိုက်ရသည်အဖိုးကြီးမှာလက်ပြာရောင်ခရီးပါဝဲယုံဖြင့်အုတ်ထုတ်တို့ကိုစောင်းလျက်အလွန်ခန့်ညားသောကိုဟန်အမူယာတို့အပြင်၎င်းမျက်နှာထားမှာလည်းတခါမြင်ရလျင်မမေ့နိုင်လောက်အောင်တုန်လှုပ်ကြောက်ရွံ့ပွေကောင်းလာပေသည်အဖိုးကြီးရက်နေသည်ကိုမြင်သည့်နှစ်တပြိုင်နက်လူရိုင်းများသည်ထိုအရက်ဤရက်တို့သို့ဖျိုးဖျဲထွက်ပြေးကြလျာအဖိုးကြီးကလက်ညှိုးတစ်ချောင်းကိုထောင်းလိုက်သောအခါတွင်မူကားကြိုးချေလှန်ထားသောနွားတိဆန်တို့သည်ကြိုးဆုံသောအခါ၌ရုတ်တရက်ရက်တန့်သွားခြင်းကဲ့သို့ချက်ချင်းပင်ရက်တန့်သွားကြလေသည်၎င်းနောက်ဖိုးကြီးကလက်ရက်၍ခေါ်သည်နှင့်အနည်းသို့ချင်းကပ်လာကြပြီးလျှင်မျိုးလုံးလေးများပုတ်ခတ်ပုတ်ခတ်နှင့်ချွေးများယိုစီကရက်ကြည့်နေကြသည်၎င်းနောက်မဟာတီဝီကလူရိုင်းတို့ဘာသာစကားဖြင့်ဟိုတုန်းကယုံမှသလိုအခုတိုင်ယုံမှကြသည်သလားဟဲ့ငါရိတ်ကိုခုန်နေတဲ့ငါအဲ့တဲ့တွေကိုစောစောကားကားချီလာတုတ်လာနေဟင်ဟဲ့ဟိုကောင်လေးလာခဲစမ်းအဖိုးကြီးသည်အကြီးကဲလို့သူပုံနာအားလညိုလေးတစ်ချောင်းဖြင့်ရက်ခေါ်လိုက်ရာပုံနာသည်တော်ပေးထားသောဆက်ရုပ်လေးကဲ့သို့ခုံ၍ခုံ၍တိုးလာလေသည်ထို့သူဤပြူးကျယ်ဝိုင်းဆက်သောမျက်လုံးများနှင့်ချွေးစည်းကြောင်းများကိုမြင်ရခြင်းအပြင်အလွန်အမင်းအပြင်းထန်တုန်လှုပ်လျက်ရှိကြောင်းသိနိုင်ပေသည်ရှေးမောက်သို့ရောက်၍တုံလျက်နေစဉ်ငါဘသူလဲနင်းသီလားမဟာဒေဝပါဒီလိုတော့တီသေးရဲ့ကိုကြည်စမ်းငါမျက်လုံးကိုသူသူလဲပောက်ကွဲထက်မတက်ပြူးနေသောမျက်လုံးများဖြင့်စိုက်ကြည့်နေသည်မဟာဒေဝရဲ့ကျိန်စာနဲ့နင်းကိုတင့်စီတော့သွားလျော့ဟဲ
စကားဆုံးသည်နှင့်တပြိုင်နက်ပုံနာသည်အထက်ကောင်းကင်သို့လွင့်ဆင်ပြီးတကဲ့သို့ငါးထောင်ခန့်မြတ်မတ်တက်ကြီးမြောက်တက်သွားပြီးနောက်ရေပေါ်သို့ဘိုင်းကနေပြန်ချပြီးလေအလွန်ပူလာသည့်လက္ခဏာနှင့်လူလိမ့်လျက်ရှိသည်ထို့နောက်ရုတ်ရက်လူလိမ့်ကထား၍ပြေးမီပြူသည့်တွင်ရေပေါ်တွင်ကျွမ်းပြန်ကထိုးလိမ့်သွားပြန်လေသည်ထို့တော်တွင်၌ပါဇက်မှအမြုပ်တစီစီထွက်လျက်ကြောက်မဲ့ဖွယ်ရာမြည်အော်ပြီးလျက်လက်မောင်းမှအသားများကိုအတုံးလိုက်အတက်လိုက်ပြုတ်ထွက်လာသည့်တိုင်အောင်ကိုက်ဖက်ဆွဲခါလျက်ရှိသည်မြေပေါ်တွင်လူလိမ့်နေရာမှနောက်တစ်ကြိမ်ထမိအပြုတွင်နဖူးကိုကြောက်ပြင်းနှင့်ပြင်းထန်စွာသုံးလေးချက်မြဆက်ခါဆက်ခါစောင့်လိုက်သေးသည်နောက်ဆုံးတွင်ပုံနာသည်မြေပေါ်တွင်လေးဖက်ထောက်ခါကြောက်ပြင်းကိုနဖူးနှင့်စောင့်လိုက်ပြီးနောက်ရင်ဘက်ကိုလက်ဖြင့်နှိပ်ကာအသက်ရှူကျလှသောအမှုအရာနှင့်တခွိခွိအော်မြင်ရင်တဖြည်းဖြည်းမတ်တက်ရလိုက်ပြန်ရာတဝက်မြမထရသေးမီအော်ခနဲမြည်၍ထိုးလဲသွားပြီးနောက်ငြိမ်သက်စွာရှိနေတော်သည်ပုံနာကအသက်ကုန်ခဲ့လေပြီထိုကာ၌ခေါင်းဆောင်ပုံနာကိုရက်ကြည့်နေကြသောလူရိုင်းများနှင့်လေးငါးယောက်တို့သည်ရုတ်တရက်ယူသသောဝေဒနာကပ်ဟန်နှင့်မိမိတို့၌ဆွဲကင်ထားသောဒုဒ္ဓါစသောလက်နက်များနှင့်တယောက်ကိုတယောက်ထုတ်ခုတ်ကြရာ၎င်းတို့၏ပစ္စတ်မှအမြုပ်များတစီစီထွက်လျက်မျက်လုံးများမှလည်းပောက်ကွဲတော့မလို့ပြုထွက်နေကြလေတော့သည်ထူဆန်းသောအချင်းအရာတစ်ခုမှာတယောက်တယောက်အားဓာတ်နဲ့ခုတ်ဒုတ်နဲ့ရိုက်နှက်တော်လဲနာကျင်ရလက္ခဏာမရှိကြချေလူရိုင်းတယောက်သည်အခြားတယောက်ဤလဲပင်ကိုဓာတ်နဲ့ခုတ်ပိုင်းလိုက်သဖြင့်ဥကောင်းတွေ့ရကြနေသည့်တန်အောင်ပြတ်သွားတော်လဲထူးထူးသည်တွေ့ရကြနေသောဥကောင်းကိုလက်နဲ့မားလျက်တိုက်ခိုက်မြဲတိုင်းတိုက်ခိုက်နေသေးသည်နောက်ဆုံးတွင်မဟာဒေဝကမြေကြီးကိုခြေနှင့်ဆောင်းလိုက်သည်တွင်မှလူရိုင်းများသည်ကြောက်မက်ဖွယ်သောအတန်ဆိုးများဖြင့်တပြိုင်နက်တည်းအော်ဟစ်ကြလေရေအိမ်ထဲသို့ခုန်ဆင်းသွားကြလေရာကြောက်ခဲများပြစ်ချလိုက်သည့်အလားကဲ့သို့ဆုံဆုံမြုပ်သွားကြလေတော်သည်ဒုက္ခ၌ကလူရိုင်းသုံးယောက်သာကြံရစ်သည်ဖြစ်၍၎င်းတို့သည်မဟာဒေဝ၏မျက်နာကိုမျက်တောင်မကပ်ဘဲငေးကြည့်နေကြလေသည်ဒုက္ခမဟာဒေဝကရှစ်သို့လက်ညှိုးညွှန်လျက်ဧည့်သည်တွေကြိုးဖြည့်ပေးလိုက်ဟူ၍မိန့်ပေးသည်နှင့်လူရိုင်းများလည်းကျွန်တော်တို့ကိုအနောင်ဖွဲ့မှလှုပ်ပေးသဖြင့်ကျွန်တော်တို့သည်လေပေါ်မှရက်ကြည့်နေကြလေသည်တို့နောက်ငါဩဇာမနာခံလေသင်းတို့နောက်ကိုနင်းတို့လိုက်ရမယ်မြင်ရလားငါအဲ့တဲ့များဖို့နေတိုင်းစားစရာယူခဲ့ကြ gain သွားကြတော့လူရိုင်းများသည်စုံဆိုင်ခြင်းမရှိဘဲလေတစင်းတို့စင်းပြေးချ၍လှောက်ခတ်သွားကြရာမကြမီပျောက်ကွယ်သွားကြလေသည်မဟာဒေဝခေါ်အဖိုးကြီးမှာကျွန်တော်တို့ကိုအလင်းတိမတ်မပြူတော့ပဲကောင်းကင်ထက်တွင်အစုံကြီးထွက်ပေါ်လျက်ရှိကြသောကျဲတာယာများကိုစိုက်ငေးကြည့်ရှုနေရကကျွန်တော်သည်စန္ဒာတီဝီရှိရာသို့ချင်ကပ်သွားသည်၎င်းမိမမှာရခင်ကထက်အင်းအားပြည့်ဖြူလာသည့်လက္ခဏာရှိသည့်ပြင်၎င်း၏ပါပြင်တို့မှလည်းပြေဖောင်းလာသည့်အတွက်ကြောင့်တိုး၍လှပပြန်သေးသည်ဟုကျွန်တော်မှတ်တင်မိသည်သို့သောကျွန်တော်နားမလည်နိုင်သောအချက်တစ်ခုမှာ၎င်း၏တကူလုံးသည်အရေပြားအောက်တွင်ရွှေမုံဖြင့်လိမ့်ကျန်ထားသကဲ့သို့တလက်လက်တဖိဖိတောက်ပြောင်လာသည်ကိုတွေ့ရသဖြင့်လူသားစင်ဆက်မှဟုတ်ပါလျက်လောဥစ္စာဆောင်များလူရောင်ဆောင်၍လှည့်ပြားခြင်းပင်ဖြစ်နိုင်သလိုစသဖြင့်တွေ့တော်မိသည်သည်စန္ဒာတီဗီကရန်ဆိုင်နေသွားကုန်ပြီလားကျွန်တော်ကတချို့သွားလို့တချို့သေးကုန်ပါပြီစန္ဒာတီဗီကတဲမိုက်တဲ့ဟာတွေကျုပ်ကမြင်လေတော့ဖခင်ကြီးပြောပြလိုက်လို့ပေါ့တို့မို့ရင်သင်တို့သိကုန်ပြီကိုသားမြတ်ကဂူရဲနေပြီကျုပ်တို့ရှိအောင်မြင်နိုင်သလားစန္ဒာတီဗီကမြင်နေဆိုတာတာမန်မျိုးလုံးတစ်ခုတည်းမြင်နိုင်တာမဟုတ်ဘူးဒီပြင်မြင်နိုင်တဲ့အရာတွေရှိသေးတယ်ကိုသားမြတ်ကဒိဗ္ဗစကုဆိုချင်တာများလားကယောဟုကျွန်တော်အားတီးတူးပြောလိုက်ရာကျွန်တော်ကနှုတ်ပိတ်ထားလိုက်သည်ကျွန်တော်ကစန္ဒာတီဗီတို့သားဖခေါင်းထဲမှာအိတ်နေရဘလောက်ကြပြီလဲစန္ဒာတီဗီကအိတ်ဆိုတဲ့စကားမမှတ်ဘူးဗျခါတိုင်းနေဝင်ချိန်မှာအိတ်ရတဲ့ဝင်ပြီးမျက်စိမိတ်နေတာကိုအိတ်တယ်လို့ခေါ်တယ်ကျွတ်တို့နေချင်းကဇံဝင်စားတယ်လို့ခေါ်တယ်ကျွန်တော်ကယခုလိုဇံဝင်စားနေတာဘလောက်ကြပြီလဲ
ဆန္ဒဒေဝီကအချိန်ကိုသင်တို့နားလဲအောင်ကျုပ်ဘယ်နဲ့ပြောရမလဲကျွန်တော်ကဒါဖြင့်ဘယ်လက်ထက်ကဘယ်လိုယူရချင်းနဲ့ဇံဝင်စားခဲ့ကြတာလဲဆန္ဒဒေဝီကကတ္တပဆိုတဲ့ဖျားပွင့်တော်မူပြီးရဲ့နောက်မကြာမီအတွင်းမှာပဲသူ့တဒနာကွဲသွားတာထို့အခါမှာကျုပ်ရဲ့ဖခင်ကဇံတရားကိုအားထုတ်လို့ရလေတော့နောက်ပွင့်မဲ့ဂေါရမမြတ်စွာဘုရားလက်ထက်တော်မှာသူ့ကိုနှိုးမြှင့်လူပေါ်ပေါက်ပါစေသားလို့ဒိဋ္ဌံပြုပြီးမှန်ကောင်းထဲမှာကျုပ်တို့ကိုရှေးဥစွာဇံစိတ်သွင်းထို့နောက်သူကိုယ်တိုင်ခေါင်းထဲဝင်ဇံဝင်စားပြီးကျုပ်တို့စောင့်ခဲ့ကြတာယခုဂေါရမပွင့်လူပြီလားသူကကျွန်တော်တို့မှာလွန်ခဲ့အာကြည့်သည်ထင်၍မယုံကြည်နိုင်သည့်ကတကြောင်ဂေါရမမြတ်စွာဘုရားပွင့်တော်မူပြီးသွားပြီကိုပြောရခဲ့သည်ကတကြောင်ကြောင့်ရုတ်တရက်ပြန်ပြီးပြောပဲငေးနေလေသည်ဆန္ဒတီဗီကသင်တို့ကမယုံကြည်ဘူးမှတ်တယ်ကျွန်တော်ကမယုံကြည်လို့မဟုတ်ပါဘူးလိုးလာဖို့အချိန်ကာလအပိုင်းခြားကိုသတ်မှတ်ဖို့ခရင်လို့လို့စဉ်းစားနေရပါဆန္ဒတီဗီကအချိန်သတ်မှတ်ဖို့မှာကျွန်တော်ဖခင်ဖို့မခဲမအောင်ကြေတာများကိုကြည့်ပြီးမြည်သည့်ကြယ်မြည်သည့်နေရာရောက်တော့အခါနှိုးမြည်လူသားပေါ်ပါစေသားလို့ဒိဋ္ဌံပြုလျင်ဖြစ်နိုင်တာပဲကိုပူညိုကဒါဖြင့်တင့်ဖခင်အတွက်လွဲချပြီးဂေါရမမြတ်စွာဘုရားပွင့်သွားပြီဟုဒုံတိတိဝင်၍ပြောလိုက်သည်စန္ဒာတီဝီကအလုံးအံ့ဩသောမျက်နှာထားနဲ့ဟုတ်သလားမောင်တင်လိုက်ကျွန်တော်ကမှတ်ပါတယ်နှစ်ပေါင်း2000ကျော်သွားပါပြီစန္ဒာတီဝီကအိုးဖြစ်ရလေသို့တော့ဒီကြောင့်ဖခင်ကြီးကိုသင်တို့မပြောကြလင်နဲ့ကျွန်ုပ်ကိုယ်တိုင်ပြောမှဖြစ်မယ်ကိုသားမြတ်ကဇံဝန်စားနေတာရဲ့နှစ်ပေါင်းသိန်းသန်းကလေးအတွင်းမှာသင်တို့စိတ်ကဘယ်စီရောက်နေကြသလဲဇန္နာတီဗီကဒါကတော့ဖခင်ကြီးကပြောနိုင်မယ်ကျုပ်ထင်တော့ဟိုဘုံဒီဘုံဟိုဘဝဒီဘဝဖြစ်တဲ့အခါမှာဖြစ်ဖူးသေးတယ်လို့ထင်ပါတယ်ဒါထက်အတညာသက်ဆိုတဲ့ဘုံအကြောင်းသင်တို့ကြားဘူးတယ်မဟုတ်လားကိုသားမြတ်ကယုတ်ချီတည်နေပြီးနံဝင်းကြီးကင်းနေတဲ့ပုံဟုတ်လားဆန္ဒတီဝီကအစ်စ်ပေါ်ဆင်းစစ်မှာတော့ကျွတ်တို့ဇံဝန်စားနေတဲ့အဖြစ်ဟာဟဲဟိုဘုံသားတွေလိုခက်ဆင်ဆင်တူလိမ့်မယ်ထင်တာပဲသို့တော့ဒီအရေဖခင်ကြီးမှတိလိမ့်မယ်ထင်တယ်ဒုက္ခနာ၌မဟာဒေဝသည်ဆန္ဒတီဝီကိုခေါ်လိုက်သည်နဲ့ကျွန်တော်တို့အားလုံးသည်အဖိုးကြီးထံသို့လာခဲ့ကြရာအဖိုးကြီးသည်ကျေတာယာများကိုငေးမောကြည့်ရှုနေရမှကြေးပရပိုက်တစ်ခုကိုထိုး၍နှိုင်းရှင်ကြည့်ရှုနေသည်ပရပိုက်ထဲတွင်ကကျေတာယာများ၏ပုံတံအမှတ်သားများပါရှိလျာအဖိုးကြီးသည်၎င်းတို့ကိုကြည့်ရှုပြီးနောက်ခေါင်းကိုယမ်းလျက်ငါတို့နောက်ကျသွားပြီသမီးဟုဝန်းနေတဲ့နဲ့ပြောလိုက်လေသည်ထို့နောက်မဟာဒေဝကဆက်၍ငါတို့ဇံဝန်စားတဲ့ရက်ပေါင်းကနှစ်ပေါင်း630ရှိသွားပြီ။ဂေါရမမြတ်စွာဘုရားပွင့်မှာကနှစ်ပေါင်း6296နှစ်ဆိုတော့ဂေါရမဘုရားပွင့်ပြီးတာနှစ်ပေါင်း2530ကျော်သွားပြီ။တာမြတ်ကပြိဋိဘံပြုပြီးတာနှစ်ပေါင်း2500မပြည့်သေးပါဘူး။မဟာဒေဝကဖះပွင့်ပြီးတာပြောနေတယ်လူမရဲ့ပြိဋိဘံပြုတာကိုပြောတာမဟုတ်ဘူးဖះပွင့်တော်မူသောခုနှစ်တကရနဲ့ပြိဋိဘံပြုသောခုနှစ်တကရတို့မှာဝါရော45နှစ်ကြာချရမည်ကိုကိုတာမြတ်ရေးမိသည်နဲ့အလွယ်တကူမိမိမှားချောင်းဝန်ခံလိုက်ရလေသည်ကျွန်တော်မှမူနှစ်ပေါင်း6ကြိကျော်ကာလတားဖတ်နှစ်ယောက်တို့နဲ့ယခုတွေ့ဆုံနေရသောအဖြစ်အပျက်ကိုအောင်ရွေးမဆုံးနိုင်အောင်ဖြစ်နေတော်သည်နှင့်မြေတို့မျှမပြောနိုင်ပဲငေးမောကာသာလျင်ကြည်နေရတော်သည်ထို့နောက်တာဖနှစ်ယောက်တို့သည်နောက်များမှဆက်လက်စကားပြောကြအုံးမည်ဟုပြော၍ဂူထဲသို့ဝင်သွားကြလျာကျွန်တော်တို့မှကြားလိုက်ရသောအစမ်းအပြားများကိုကောင်းတဲ့၌အစာကြည့်အောင်မတတ်နိုင်သေးသည်နှင့်တယောက်မျက်နှာကိုတယောက်ကြည့်ကကြံရစ်နေခဲ့တော်သည်အခန်းကိုထိုအချိန်၌အာယုတက်ပြီဖြစ်၍ကျွန်တော်တို့သည်ပြန်လဲအိတ်ဆစ်ခြင်းမပြုတော့ပဲကြောက်စပွဲကြီးပေါ်တွင်ထိုင်လျက်ဆွေးနွေးတိုင်ပင်ကြသည်မဟာဒေဝ၏စကားအရ
၎င်းတို့သားဖနှစ်ယောက်သည်ကတ္တဗမြတ်စွာဘုရားပွင့်တော်မူပြီးသည့်နှင့်နောင်များမကြမီအတွင်လူပြစ်ကြသူများဖြစ်၍လောကီဆန်အတိညာဏ်ဤဖြင့်နှစ်ပေါင်းများစွာနံဝိညာဉ်ကိုရပ်တန့်ထားကြသည်ဆိုသည်ကျွန်တော်မှာဗုဒ္ဓဘာသာကျမ်းဂန်များကိုအတော်တန်လေ့လာလိုက်စားဖို့တဖြစ်ဇံရသောပုဂ္ဂိုလ်များသည်တမာပတ်ဝင်စားနိုင်သည်ဟုတွေ့ရဘူးတော်လဲထို့မြားလောက်နှစ်ပရိစေတကြာရှည်စွာဇီဝိတိန်ထရီဟန်တားနိုင်ခြင်းသည်မကြဘူးချေအချို့ဇာနာလာပြီးပုဂ္ဂိုလ်များဝင်စားနိမခုနှစ်ရက်စေကုန်သောအခါ၌ဖြစ်စီမြတ်စွာဘုရားတမင်ခေါ်တော်မူသည်ဖြစ်စီနိုးပါစေသာဟုဒိဋ္ဌံပြု၍ဇံတမာပတ်ဝင်စားကြသည်ဟုကြားဘူးသည်ယန်းတစ်ပါးမှာတမာတေဝဝင်စားခိုက်တွင်တောမီလောင်လာသည်ဖြင့်တောမီသည်ပါသွားတော်လေ၎င်းယဟန်ဤခန္ဓာကိုမဆိုးထားပြီးသင်္ကန်းကိုမြမိမလောင်ကျွမ်းနိုင်ကြောင်းကြားရဘူးသည်ဤနေရာ၌စိတ်ကိုနိုင်နေသောဇာနာလာပြီးပုဂ္ဂိုလ်များသည်ရုတ်တရက်ပေါ်၌ပြုကျင်တိုင်းပြုနှံ့မတက်အောင်မြင်နိုင်နေကြောင်းထင်ရှားသည်သို့သောထို့သောပုဂ္ဂိုလ်များမှာခုနှစ်ရက်မြမကဒိဋ္ဌံပြုတတ်ကြသည်ဟုကြားရဘူးသည်ဆင်ဆက်တော်ကားခုနှစ်ရက်ခုနှစ်လခုနှစ်နှစ်စသောအချိန်ကာလပိုင်းခြားတို့မှာပရမတ်တရားမဟုတ်ပြည့်ညက်တရားမျှသာဖြစ်သောကြောင့်အဘိဓမ္မာနည်းအားဖြင့်ခုနှစ်ရက်တတ်နိုင်သောကိစ္စတစ်ခုကိုနှစ်ပေါင်းခုနှစ်ခရီအတွက်မတတ်နိုင်ဟု၍ညှင်းဆိုရန်ခဲရင်ပြေလိမ့်မည်သို့သောမြေသို့သောရွေအချက်ဖြင့်ထိုများလောက်ကြာအောင်စီဝိန်ကိုအောင်ထားနိုင်သည်နည်းဟုအသေးချာမသိရသေးသောကြောင့်ထိုကိစ္စကိုတန်းလန်းပင်ခြံထားလိုက်ရသည်ကိုနိုင်အချင်းလောက်တွင်လူရိုင်းပြင်သည်တတိတပုနှင့်အမေသာငါစသောစားစရာများကိုလှေဖြင့်တင်ဆောင်လျက်ကြောက်စပွဲကြီးသို့ကတ်လာလျာလူရိုင်းပြင်သည်ယမညကပုံနာပြုခဲ့သောအမှုနှင့်ပတ်သက်၍မိမိတစုံတရာမျှမတိရချောင်းပြောပြကာကျွန်တော်တို့အားတောင်းပန်ပြီလေချက်ချင်းပင်ထွက်ခွာသွားသည်လူရိုင်းပြင်သည်အလွန်ထိတ်လန့်တွန်လှုပ်နေသည့်လက္ခဏာရှိသောကြောင့်မိမိတို့ကိုယ်ကိုယ်ပတ်တလာခဲ့သောမဟာဒေဝသည်မြည်သည့်အနေဖြင့်အရှင်လက်လက်ပေါ်ပေါက်လာသည်နည်းဆိုသည့်အကြောင်းကိုမြမေးမြန်းစုံစမ်းရန်မပြုတော့ဘဲချက်ချင်းလှည့်၍ပြန်သွားကြတော့သည်ကျွန်တော်တို့သည်ရိတ်ခါများကိုကြောက်စွဲဤပေါ်မှဂူထဲသို့ပြောင်းရွှေ့တည်ယူလျက်ရှိစဉ်မဟာဒေဝနှင့်စန္ဒာဒေဝီတို့သည်ဂူကြီးထဲမှထွက်ပေါ်လာကြလေသည်ကျွန်တော်တို့ခင်ပေးသောထိုင်ကုန်များပေါ်တွင်ထိုင်ကြပြီးနောက်မဟာဒေဝကကျွန်တော်မြည်သည့်တန်းပြီမှမြည်သူသောအကြံစီနှင့်လာရောက်ကြခြင်းဖြစ်ကြောင်းမေးမြန်းလျာကျွန်တော်ကမြမပြီခေါ်သောတန်းပြီမှကဘာကိုလှဲ့လေကြည့်ရှုရန်လေရင်နှင့်ထွက်လာခဲ့ကြောင်းကိုပြောပြသည်ကျွန်တော်၏စိတ်ထဲ၌မအုံးကြည့်အကြောင်းကိုပြောပြရန်မသင့်လျော်ဟုရုတ်တရက်ဆုံးဖြတ်ပြီးခြံလက်ထားလိုက်ခြင်းဖြစ်သည်မဟာဒေဝသည်လေရင်ပြန်ဆိုသောစကားကိုကြားရသောအခါဒီကကလူများလည်းလင်းပြန်လုတ်တက်သေးတကိုဟုပြော၍ကျွန်တော်တို့စီးနှင်လာသောလင်းပြန်ကိုတနေ့နေ့၌ကြည့်ရအောင်မည်ဟုပြောလိုက်သေးသည်ထို့နောက်ကျွန်တော်ကသင်တို့ဇံဝင်စားပြီးဇီဝိတိန်တွေကိုတားခြင်းဟာဘယ်လိုရွယ်ချက်ရှိပါသလဲမဟာဒေဝကကျောကာတန်းကြီး16တန်းကိုအစိုးရတဲ့မေးအကရဖြစ်တယ်အခွန်ဘန္နာများဆက်တာဖို့တောင်းခံတယ်ကျောကမာနအလျောက်ခုခံပြီးလုတ်တဲ့အခါမှာကြို့ဤတိုင်းသူပြည်သားများကစစ်ကြမင်းဘက်ကိုပါသွားကြကုန်တယ်စစ်ကြမင်းကကြို့ဤသမီးတော်စန္ဒာဒေဝီမင်းသမီးကိုသူအားဆက်သရမယ်လို့အမိန်ပေးတယ်ထို့အခါမှာကြို့ကသမီးတော်ကိုလက်ဆွဲပြီးနန်းတော်မှထွက်ခဲ့ပြီးနောက်ဒီဂူကြီးထဲမှာလောကီဇန်တရားတွေကိုယသိအသွင်ဝတ်ပြီးအားထုတ်ခဲ့တယ်နောက်ဆုံးမှာဇန်လက်ပေါက်ကမ္ဘာလောကကြီးရဲ့လျှို့ဝှက်နည်းနည်းသောအတက်ပညာများကိုလည်းလက်စုပ်လက်ကင်တက်မြောက်လာလေတော့တိုင်ကြီး16တိုက်နဲ့တကွဆက်ကြမင်းကိုပါကျုပ်တက်ဖြင့်ဖြစ်စည်းလိုက်တယ်ထို့နောက်ဂေါတမမြတ်စွာဘုရားပွင့်တော်မူတဲ့အခါမှာလောကုတ္တတရားတော်များကိုကြားနာစိမ့်သောငါကျုပ်အားနှိုးပေးမိသူပေါ်လာစေသားလို့ဒိဋ္ဌံပြုပြီးသမီးတော်ကိုမှန်ကောင်းပါတွင်ကျုပ်၏ဇံဝင်တကိုးဖြင့်ဝိညာဉ်ကိုခွာထို့နောက်ကျုပ်ကိုယ်တိုင်မှန်ကောင်းတဲ့ဝင်ပြီးဇန်တကိုးနဲ့ဝိညာဉ်ကိုကျုပ်ကိုယ်တိုင်ခွာပြီးစောင့်လာခဲ့တာ
ကုသမြတ်ကမှန်ကောင်းတွေကဘယ်ဟာရတယ်မဟာဒေဝကတောမထွက်မီဘရင်ဖြစ်တဲ့ရှေးစဉ်ကလေးက၎င်းစိတ်ကူးမျိုးပေါ်ပေါဖူးလီတော့မှန်ကောင်းများလှုပ်ပြီးဝတ်ထားဘူးတယ်ကျွန်တော်ကတိုင်ကြီး16တိုင်ကိုဘယ်ပုံဘယ်နည်းနဲ့ဖြစ်စီရတယ်လဲမဟာဒေဝကမဟာပထဝီမြေကြီးဟာအလုံးလားအပြားလားကျွန်တော်ကအလုံးလို့ပြောကြပါတယ်မဟာဒေဝကပြောကြတယ်မလို့နဲ့အလုံးမှန်တယ်အလုံးဖြစ်တဲ့လျောက်လှဲ့လည်မှုအတွက်အချိန်သီးစစ်ကြီးများနဲ့တကွတီးရှိတယ်၎င်းချိန်သီးရဲ့အသုံးကိုနားလည်တဲ့သူဟာနည်းနည်းလေးလမ်းလွဲပေးလိုက်လို့ရှိရင်ကဘာလုံးကြီးဟာတိမ်ဆောင်သွားပြီးမြေကြီးရှိတဲ့နေရာကိုသမုဒ္ဒရာအောက်ကရေတွေကဂုံးတလက်ပေါ်ရပြန်တယ်၎င်းဒီတိုင်းတိုင်ကြီး16တိုက်ကိုရေလွှမ်းစေပြီးကျွန်းသက်ပေါ်အောင်ပြုလုပ်ခဲ့လို့မို့ကျုပ်တို့တော်လန်နဲ့တိုင်းသူပြည်သားတွေစုတ်စုတ်မြုပ်ကုန်ခဲ့ဘူးတယ်တို့ခါကျွန်တော်တို့ဒီယုံကြည်ထိုက်မယုံကြည်ထိုက်စဉ်းစားဖို့တတိမရနိုင်အောင်ကြီးကျယ်လွန်းလာသည့်ဖြစ်၍တယောက်မျက်နှာကိုတယောက်ငေးကြည့်နေကြသည်ထို့နောက်မဟာဒေဝကသင်တို့ဘာကိုးကွယ်တယ်လဲကျွန်တော်ကကျုပ်တို့ခေါရမမျက်စောဖျားကိုးကွယ်ပါတယ်မဟာဒေဝကသူတရားတွေကအရေးကြီးဆုံးပြောပြစမ်းပါကိုဖူးညိုကလက္ခဏာကြီးသုံးပါအရေးကြီးဆုံးပါအိဋ္ဌဒုက္ခအနတ္တပါတဲ့မဟာဒေဝကအိဋ္ဌဆိုတာမမြဲဘူးတဲ့ဒုက္ခဆိုတာဆင်းရဲတယ်တဲ့ကျုပ်သိတယ်အနတ္တဆိုတာဘာလဲကိုဖူးညိုကအနတ္တဆိုတာအနတ္တတဲ့အတ္တမဟုတ်တဲ့ကိုမဟုတ်မိမိမဟုတ်ငါမဟုတ်ဆိုတဲ့အဓိပ္ပာယ်ရှိတယ်တဲ့မဟာဒေဝကအဲဒီစကားတော်တော်ဆန်းတယ်ကျုပ်မကြားဘူးဘူးငါမဟုတ်ဘူးဆိုတဲ့ဟာကငါမဟုတ်လေသူလားဘသူလဲကိုဘူးညိုကဘသူမှမဟုတ်ဘူးလို့အဓိပ္ပာယ်ရှိပါတယ်မဟာဒေဝကတယ်ဆန်းတဲ့စကားပဲကျုပ်ဖြည်းဖြည်းစဉ်းစားရအောင်ပဲကဲဒါထက်သင်တို့ဘာမေးချင်လဲကိုဘူးညိုကကဘာကိုဖြစ်စည်းနိုင်တယ်ဆိုတာတစိတ်မလွန်လွန်းဘူးလားမာတီဝါကပထမကြိမ်ပြုံးရလေ။အော်ပညာနဲ့တဲ့လူမိုက်လူမိုက်စကြဝဠာမှာဘုံပေါင်းဘယ်နှခုရှိလဲ။ကိုပုညိုက32ဘုံရှိတယ်ဆိုပါတယ်။မာတီဝါကအထက်ဘုံကမြမာတွေဟာဒီလိုမြေမျိုးကိုဖန်ဆင်းနိုင်တယ်။ဖြစ်စည်းနိုင်တယ်ဆိုတာကြားဘူးလား။ကိုပုညိုကစံငန်ထဲမှာတော့တူဦးပါတယ်။မာတီဝါကသူတို့ဖြစ်စည်းတယ်ဆိုတာဘာနဲ့မှဖြစ်စည်းတယ်လေဗျ။ကိုဖူးညိုကတကိုးနဲ့ဖြစ်စည်းပါတယ်။မဟာဒေဝကတကိုးဆိုတာဘယ်မှာလဲ။ရုပ်မှတည်သလားနာမ်မှတည်သလား။ကိုဖူးညိုကနာမ်ခေါ်တဲ့စိတ်မှတည်ပါတယ်။မဟာဒေဝကဒါဖြင့်စိတ်နဲ့ဖြစ်စည်းတာပေါ့။တကိုးကြည့်သောစိတ်သည်လောကကိုတည်နိုင်တယ်ဖြစ်နိုင်တယ်ဟုတ်စား။ကိုဖူးညိုကမှတ်ပါတယ်။မာတီဝါကစိတ်ကိုတကိုးကြည့်အောင်ခွန်အားကြည့်အောင်လေ့ကျင့်ထားသောပုဂ္ဂိုလ်သည်လောက၌ဘာမဆိုပြုနိုင်တယ်ဟုတ်စားကိုဖူးညိုကမှန်ပါတယ်မာတီဝါကပုဂ္ဂိုလ်သူစီမှာစိတ်ဘယ်နှခုရှိလဲတစ်ခုစီရှိပါတယ်ဒါဖြင့်ခွန်အားကြည့်တဲ့ပုဂ္ဂိုလ်မှာစိတ်နှစ်ခုမရှိဘူးပေါ့မရှိပါတစ်ခုတည်းပါဒါဆိုရင်စိတ်တစ်ခုစီရှိသောသင်ဖြစ်စေကျွန်ုပ်ဖြစ်စေတကိုးကြည့်အောင်လေ့ကျင့်နိုင်တယ်ပေါ့မှန်တယ်စိတ်တစ်ခုသာရှိမြမာသည်လောကကိုဖြစ်စည်းနိုင်ခဲ့လျင်စိတ်တစ်ခုရှိသောကျွန်ုပ်စိတ်ရှိသောအသင်သည်ကဘာကိုအဘဲကြောင့်မဖြစ်စည်းနိုင်ပဲရှိရမည်နီကိုဖူးညိုကမှတ်ပါသည်လေ့ကျင့်နဲ့တတ်နိုင်ပါတယ်မာဒီဝါကဟုတ်ပြီအလေးကျင့်သာလျေလုံရင်းဖြစ်တယ်သို့သောကဘာကိုရေလွှမ်းအောင်ပြုလုပ်တဲ့ကျုပ်တို့ရဲ့ဤကစိတ်အတက်မဟုတ်ဘူးရုပ်အတက်ဖြစ်တယ်စိတ်အတက်ဘက်တွင်နာဝိညာဉ်ကိုကျုပ်ခွာနိုင်သည့်ဤသူရုပ်အတက်ဘက်တွင်ကဘာလုံးကိုလမ်းကြောင်းပြောင်းလဲအောင်ကျုပ်ပြုပြင်နိုင်တယ်တယောက်မျက်နှာတယောက်ကြည့်မနေကြနဲ့အခွင့်ကြုံလေတနေ့နေ့ကျွန်တော်ပြအောင်မယ်ကျွန်တော်ကရုပ်နံကိုခွာစင်ကတင့်တဲ့မြင်များရှိသည်နိဒေဝက
4269နှစ် 9/18 ရက်ရှိတယ်ကိုသားမြတ်ကတခြားသူများဘယ်အရွယ်မှာတေးကြတယ်လဲဗျမဟာဒေဝကအသက်တစ်တောင်းတန်းလို့ခေါ်ကြတယ်သို့တော့အများအဖြစ်6000 9000လောက်မှာတေးရကြတယ်ကျွန်တော်ကတမိတော်အသက်ဘယ်လောက်ရှိပြီလဲခင်ဗျမဟာဒေဝက2000ပြည့်လို့နေပြီဒီနောက်တားဖွားနှစ်ယောက်တို့ဒီကျွန်တော်တို့အားအိမ်ပြတ်သားသည့်အတွက်အိတ်ဆက်ကြရန်ပြော၍ဂူရဲသို့ဝင်သွားကြရာကျွန်တော်တို့မှာမဟာဒေဝပြောသောညာများကိုမိအောင်ညံဖြင့်နှိုက်၍လိုက်ရမည်အတွက်အလွန်မောဟိုက်လှသည့်နှင့်ဂူဝါ၌လှဲလိုက်ယုံများနှင့်အိပ်ပျော်ခြင်းသို့ရောက်သွားလေသည်အခန်း10တွင်ညာ၌မူကျွန်တော်သည်လူရဲများလာရောက်နှောက်ရှက်ဝန်းတော်မည်မဟုတ်ကြောင်းကိုတည်တည်နဲ့စစ်ချလက်ချအိတ်ဆက်ကြသည်နည်းနည်းလင်း၍ရေချိုးခြင်းတက်သည့်နှင့်စားစရာများတောက်စရာများတက်တက်ရက်ရက်ပြီးလင်းပြင်ဆင်ခြင်းကသာအလုံများလုံနိုင်ပြီးသည့်နှင့်တပြန်နှင့်စန္ဒာဒေဝီသည်ပိုးဖဲလက်မဟုတ်ပိုးဖဲလောက်မြတ်မကတောက်ပြောင်လက်သောအဝတ်စားမျိုးလဲလဲဝတ်ဆင်ရအတွက်မြည်သည့်နေရာမှအဝတ်စားများရရှိလာသည်ကိုကျွန်တော်တို့မှမတွေ့တော့တတ်အောင်ဖြစ်နေတော့သည်ကျွန်တော်တို့အားနှုတ်ဆက်ပြီးနောက်စန္ဒာဒီဝီကကျွန်တော်တို့မကြောက်မလန့်ခဲ့လျင်၎င်းနှင့်အတူမဟာဒီဝီထံသို့လိုက်လာခဲ့ကြရန်ဖခင်ကမှားလိုက်ကြောင်းပြောပြသောအခါကျွန်တော်တို့မှာထူးဆန်းလာသောသားဖဖြစ်ကြောင်းအမှန်ယွန့်တော်လဲ၎င်းတို့မြေကဲ့သို့နေထိုင်ကြသည်ကိုသိရှိလိုလာသည်နှင့်လိုက်ပါကြရန်သဘောတူဆုံးဖြတ်လိုက်လေ၏ထို့နောက်ကျွန်တော်တို့သည်စန္ဒာဒီဝီနောက်မှကိုယ်တည်းသို့ဝင်လိုက်သွားကြ၍ရန်တရားစစ်ကြီးများအနီးသို့ရောက်ကြသောအခါ၎င်းတို့အကြောင်းကိုမင်းသမီးအားမေးမြန်းစုံစမ်း၏ထို့အခါစန္ဒာဒီဝီက၎င်းရန်တရားစစ်များမှရှေ့အခါကပညာမဲ့သူတို့လေချောင်းခီးသွားရန်အတွက်အသုံးပြုခဲ့ကြကြောင်းပညာရှိသူများကမူအလွန်ဝင်လေးလာသောရန်တရားစစ်များကိုအသုံးပြုမပြုဘဲမိမိတို့အတတ်ပညာဖြင့်လူရအရက်သို့လင်းမြန်စွာတွာလာနိုင်ကြကြောင်းပြောပြရာကျွန်တော်မှာပညာရှိသူတို့ခီးသွားနည်းကိုမမေးရမီစန္ဒာတီဗီကဂိုင်းရက်ကြပါအောင်ဟုပြောလိုက်သည်နှင့်ရက်တန့်ကြသည်ထို့နောက်စန္ဒာတီဗီသည်ဂူကြီး၏နေရန်တနေရာ၌မိလျက်ရက်နေပြီလျှင်ကျွန်တော်အားလက်လန်းပေးလိုက်သဖြင့်ကျွန်တော်သည်၎င်းတက်ကိုလက်တစ်ဖက်ဖြင့်ဂိုင်းဆွဲလျက်အခြားလက်တစ်ဖက်ကိုကိုယ်တော်မြတ်သူလှမ်းပြလိုက်သည်ကိုယ်တော်မြတ်ကလည်းကျွန်တော်အားတစ်ဖက်ကကင်၍ကိုဖူးညိုအားတစ်ဖက်ကဆွဲကင်ထားခြင်းအပြင်အားလုံးဆက်လျက်တည်ရှိနေသည်မကြောက်ကြနဲ့နော်မူတက်လေမျက်စိမိထားကြဟုစန္ဒာဒေဝီကပြောလိုက်သဖြင့်ကျွန်တော်မှာတိတ်ခနဲဖြစ်သွားစဉ်ခြေအောက်၌ရှိသောကြောက်ဖြာတုံးကြီးတုံးသည်ရုတ်တရက်နှိမ့်ဆင်းသွားသဖြင့်ကျွန်တော်တို့မှလည်းငိတ်ခနဲအောက်သို့ရှော့ချသွားသည်ကိုသိလိုက်ရသည်။ဆင်းရပုံမှာဓလေကနှင့်တူလာသည်။တို့ရတွင်ဓလေကထက်လေးစမြမြန်၍ဆယ်ပြန်လောက်ကြာအောင်ဆင်းသွားကြသည်။ငိတ်ခနဲငိတ်ခနဲငိတ်ခနဲနေအောင်ဆင်းကြရ၍အငယ်ဆုံး4-5000ထက်မနည်းဆင်းမိကြပြီးထင်ရသောအခါကြောက်ဖြာသည်ရုတ်တရက်ရက်တန့်၍စန္ဒာတီဗီကကိုင်းလာကြတော့ဟုပြောလိုက်လေသည်ထူးဆန်းသောအချင်းရာတစ်ခုမှာမြေကြီးအောက်ပေပေါင်း 4-5000 ရောက်နေသဖြင့်မောင်တိဖြစ်နေပြီလျင်အယောင်တစ်မျိုးဖြင့်ထိန်လင်းလျက်ရှိသည်ကိုတွေ့ကြရသည်အလင်းရောင်မှာနေရောင်လောက်လဲမပြင်းလရောင်လောက်လဲမကသဖြင့်လဆယ်စင်တို့၏အလင်းရောင်နှင့်ညီမသည်ဟုသာဥပမာဆောင်ရပေသည်ကျွန်တော်ကဘယ်ကရတဲ့အလင်းရောင်လဲနေရောင်လည်းမဟုတ်ပါဘူးပူလည်းပူတယ်လင်းရောင်ဆိုတာနေတစ်ခုတည်းကရတာမဟုတ်ဘူးမြေကြီးနဲ့ဘိုးချစ်မှလည်းပဲအားလုံးအေးပျော်ပြီးထင်းထင်းသိသိနေတယ်ဖခင်တို့လောကရပညာတတ်တွေနဲ့ပုဂ္ဂိုလ်တွေကတော့မြေကြီးအလေကအပူကိုဖယ်ပြီးအလင်းရောင်ကိုခွဲထုတ်ယူထားနိုင်တာကိုကျွန်တော်ကအလင်းရှိတယ်အမှုရှိရမယ်မို့လားစန္ဒာတီဗီက
ဒါဖြင့်ပိုးစုံကျူဘယ်နဲ့လုံမလဲလောင်သေးရောပေါ့ရင်းတို့ပြောနေစဉ်ကျွန်တော်တို့ဒီအထက်အောက်ပါအရက်ဆယ်မျက်နှာတို့ကိုလှမ်းကြည့်လိုက်ရအစအဆုံးမမြင်နိုင်အောင်အလွန်ကျယ်ဝန်းလာသောလှိုင်ကောင်းကြီးတို့ရောက်လာချဟန်တူပီသည်အပေမြလောက်နေ့လေသနီးဆိုသောအမိုးတို့မောကြည့်တော်လဲမမြင်နိုင်ပဲမိုးကိုမောကြည့်သည့်အခါတိမ်များကိုမြင်ရသည့်ဤသူရေးရေးမြမြင်ရသည်ရှင်တော့လဝဲလရတို့ကိုလမ်းမျောကြည့်ရှုလိုက်သည့်အခါတွင်မူကားလမ်းကြီးလမ်းငယ်အသွေးသွေးတို့ဖြင့်ဆောက်လုပ်ထားသည့်ကိုတွေ့ရသည့်ပြင်လမ်းတစ်ဖက်တစ်ချက်၌လဲစစ်သားများထိုင်နေသည့်တန်းလမ်းများတစ်ဖွဲတစ်ဆောင်နှင့်တစ်ဆောင်လုံးတူရက်တူရွယ်တူရှိနေသည့်တစ်ထပ်အင်္ဂလိပ်များတကြီးတညာတဲ့စီတန်းလျက်ရှိသည့်ကိုတွေ့ရသည်ထိုနေရာ၌စံဖော့သည့်မောင်းများတွင်ကျပွေတန်းလန်းဖြင့်၎င်းအချို့ရန်ဒါများတွင်လက်လုတ်သမားတို့အလုလုနေသည့်ကရိယာတန်ဆာပလာတန်းလန်းဖြင့်၎င်းအချို့မှာစားစရာတန်းလန်းဖြင့်၎င်းရှိနေကြသည်ကိုတွေ့ရသည်ထူဆန်းသောအချက်တစ်ခုမှာကျွန်တော်တို့လမ်းပေါ်မှရှောက်လာကြစဉ်မြေသည့်နေအိမ်တွင်မြလူတစ်ယောက်ခွေးတစ်ကောင်ကိုမြမရှိလှုပ်ရှားသွားလာခြင်းလည်းမရှိအလုံးမင်းငြိမ်သက်တိတ်ဆိတ်နေသည့်ဖြင့်ကျေတိမွင်းကြီးများပင်ထမိသည်အလုံးနှင့်စားစရာများတန်းလန်းပြတ်ထားခဲ့ရခြင်းကိုထောက်ချန်တော်လကောင်းနေမြ၌နေထိုင်သူများသည်တစုံတစ်ခုသောကိစ္စကြောင့်ရုတ်တရက်ရှောင်းတခင်တပြိုင်နက်တည်းထားသွားကြလက္ခဏာရှိပေသေးသည်အခြားသောထူးဆန်းချက်တစ်ခုမှာနေမြသည်တက်သားလည်းမဟုတ်အုပ်လည်းမဟုတ်ဝါးလည်းမဟုတ်ကြောက်ခဲများကိုတလုံးစီစီ၍အင်္ဂရေဖြင့်တွေ့ကက်ထားသည့်လက္ခဏာရှိသည်အသုံးဆောင်အိတောင်ပရိဘောကများမှလည်းအလုံးစုံကြောက်ဖြင့်ပြုလုပ်ထားသည်ကြီးဖြစ်သည်ကျွန်တော်တို့သည်ကျယ်ဝန်းသောအိမ်ကြီးတစ်လျှောက်ရှောက်လာကြ၍မြေသည့်လက်ထက်ကမြေသည့်လူမျိုးနေထိုင်သောနေအိမ်ဖြစ်သည်ကိုတွေးတောလာကြစဉ်ကြောက်ခေါင်းတစ်ခုမှပန်း၍ထွက်နေသောရေပန်းတစ်ခုကိုတွေးကြရသည်ရေပန်းမှာလုံးဘတ်တလက်မခန့်တုတ်လျာအလွန်လှင်မြန်စွာပန်းထွက်သည့်ဖြစ်သောကြောင့်၎င်းမှစီစဉ်သောရေပန်းမှာကြောက်ကလေးတစ်ခုဖြစ်၍စီထွက်သွားလေတော့သည်ရေသည်ရှေဦးစွာကြောက်ခွက်ကြီးတစ်ခုထဲသို့ပန်းဆင်း၍ကြောက်ခွက်ပြည့်ရှံသောအခါမှချောင်းကလေးတစ်ပွဲစီထွက်သွားခြင်းဖြစ်သည်ကျွန်တော်တို့သည်ကြောက်ခွက်အနီးသို့ရောက်ကြသောအခါစန္ဒာတီဝီသည်ကြောက်ခွက်အနီးတွင်ရပ်တန့်၍ရွှေနှစ်တူသောတတ်တူဖြင့်ပြုလုပ်ထား၍အနီးတွင်တည်ရှိနေသည့်ခွက်တစ်လုံးဖြင့်ကြောက်ခွက်ထဲမှရေကိုခတ်ယူတောက်သုံးလိုက်ရာ၎င်း၏မျက်နှာမှာရုတ်တရက်သွေးပြန့်လိုက်သကဲ့သို့နေမြန်းသွားသည်ကိုတွေ့ရသည်၎င်းတော့ဒုတိယတစ်ခွက်ခတ်ယူ၍ကျွန်တော်အားလှမ်းပေးလိုက်သည်ဖြင့်ကျွန်တော်သည်မရရက်နှင့်လှမ်းယူတောက်ကြည့်လိုက်ရာအရသာမှာအလွန်ဖိုးထိုက်တန်သည့်ရှမ်ပင်အရက်ကဲ့သို့ရှိန်တိန်တိန်ရှိ၍ပယုတ်နှင့်တကြဘိုးကဲ့သို့ဆတ်ရှရှအနှံ့ရှိသည်ကိုတွေ့ရသည်ရေသည်လေချောင်းတစ်လျှောက်သို့ရေခဲ၏လောင်းမြမကအောင်အေးဆင်းသွားပြီးနောက်ဝမ်းပိုက်ထဲသို့ရောက်သည်နှင့်တပြိုင်နက်ဦးကောင်းတို့ချက်ချင်းတက်လာသည့်လက္ခဏာနှင့်မျက်လုံးများရုတ်တရက်ကြည်လာပြီလေညံလွန်ရှင်လာသည့်ဖြစ်သောကြောင့်ရခင်ကနည်းနည်းသည်ဟုမှတ်ယူလာခဲ့သည့်ပြဿနာများသည်တစ်နှစ်နှစ်ကိုပေါရခြင်းကဲ့သို့လွယ်ကူရှင်းလင်းလာသည့်ကိုတွေ့ရသည်တကလုံးအာအင်ပြစ်တင်၍အမောပန်းပြေပြောက်သွားလိုက်ပုံမှာကပြောပွေရာမရှိတော့ချေထို့နောက်စန္ဒာတီဝီသည်ကိုသာမြတ်နှင့်ကိုဖူးညိုတို့အားလည်းတစ်ခွက်စီခတ်ပေးသေးရာအတော်အိမ်တွေကြီးသောကိုဘူးညိုပင်ခြေလက်များကိုစန်တန်းမြောက်ကြလျက်ကတော့မလို့ပြုလုပ်ချေသေးသည်စန္ဒာတီဝီကဒီရီဟာကဘာလုံးအတွင်းမှတပတ်လှက်ပတ်ပြီးထွက်လာတဲ့အာယုဝနာကြီးခေါ်တယ်ကိုကာယမှာယောဂဝေဒနာဘယ်လောက်အပြင်းထန်ခံစားနေရစေကမူသူ့ကိုတာသုံးလိုက်လျင်ချက်ချင်းဝေဒနာပြောက်ရတယ်ဒီကိုခုနှစ်တစ်ချိန်တစ်နှစ်လောက်မှန်မှန်ကြီးတောက်သွားရင်အ ਨੇ ဆုံးတက်တန်းမစိတ်မချင်းမသိနိုင်ဘူးတဲ့ဥပမာအသက်တရာတန်းကလူများတောက်ရင်အသက်တရာမပြည့်မချင်းမသိရဘူးတဲ့သူစကားကိုကြားတော့အခါကိုသားမြတ်မှာလက်တွေ့စုံစမ်းလို့သောဝါသနာရှိသူတယောက်ဖြစ်သည့်အလျောက်မိချစ်တဆန်ကိုချက်၍လဝါကိုမိရှုပြီးနောက်ရေတခွက်ကိုခတ်၍တောက်ပြီးမှအောင်မယ်ချက်ချင်းအေးသွားတာပဲပြူတကယ်ဆန်းတဲ့ရေပဲဟုပြောသည်ကျွန်တော်ကဒါလောက်ဆွမ်းတဲ့ရေကိုတောက်သုံးမိလို့မရှိပဲမြေကြီးအောင်မှာ
အချင်းနဲ့လက်သက်ဖြစ်နေပါကနှမျောစရာကြီးပဲနော်ဆန္ဒဒေဝီကတောက်မဲ့သူမရှိပဲနေမလားဒီမျိုးကလူတွေကဒီရင်မရှိလေနှစ်စီအောင်ဝတ်ခံဖို့ခက်သားပဲပေါ့ကျွန်တော်ကဒီမျိုးမှလူတွေရှိသလားဆန္ဒဒေဝီကရှိတာပေါ့နေ့အချိန်မှာဝတ်သွားခံကြရပြီးညအချိန်မှာပြန်လာကြတာပြန်ရောက်ချင်းကြောက်ခွက်ထဲကရေကိုအလူရက်တောက်ကြရတာတိုးလို့ဖယ်ပေါက်နိုင်ပါမလဲကိုသားမြတ်ကဒီကခတ်ထားလို့မရဘူးလားဆန္ဒဒေဝီကခတ်ထားနေရင်တခဏချင်းတွင်တကူးပြဲလို့လက်လက်ဆက်ဆက်တောက်ကြရတယ်ကျွန်တော်မှမူနေ့အချိန်တွင်ဝတ်သွားခံကြ၍ညအချိန်တွင်မှပြန်လာသည်ဆိုသောလူများမှသူရကယ်ဆိုသူများဖြစ်လိမ့်မလားဟုတွေးတော်မိတော်လဲရုတ်တက်မင်းမြတ်ရန်အချိန်မရသည်နှင့်အောင်းဤနေလိုက်ရသည်၎င်းနောက်ကျွန်တော်တို့သည်ဆန္ဒဒေဝီနောက်သို့ဆက်လက်လိုက်သွားကြ၍လမ်းများဆုံးသဖြင့်အလွန်ကျဲသောအဆောင်အုံတစ်ခုနှင့်တူသောနေရာသို့ရောက်သွားကြသောအခါအယောင်တလက်လက်ထွက်သောပြားသက်ဆောင်တို့သည်မျက်စိတစုံမျှတိုင်အောင်စီတန်းလျက်ရှိသည်ကိုတွေ့ကြရသည်ပြားသက်ဆောင်များမှလည်းယခင်ကတွေ့ခဲ့ရသည့်နေများနှင့်တူလူနေထိုင်သည့်အထိတ်မှတ်များမြင်တွေ့ရပြီး၎င်းတို့အထက်တွင်မိအုံကြီးများဆိုဖာများနှင့်တူသောထိုင်ခုံများအစရှိသည့်စီစဉ်ခံစားသည့်ပရိဘောဂသုံးဆောင်များကိုတွေ့မြင်ကြသည်၎င်းတို့မှာထက်တန်းစားသူရကယ်များနေထိုင်ရာဖြစ်သောဘုံပြတ်သက်များဖြစ်ကြဟန်လက္ခဏာရှိသည်ပြတ်သက်များကိုကြော်လွန်ပြီးသောရွှေနှစ်တူသောတတုဖြင့်ပြုလုပ်ထားသည့်ပေ20ခန့်မြင့်သောတကားကြီးတစ်ခုသို့ရောက်လာကြရာကျွန်တော်တို့သည်မစစ်တစစ်ပိတ်ထားသောတကားရွက်ကြီးများအချမှဝင်လာကြ၍ဖန်မြေမန်မြေဖြင့်ခင်းကျင်းထားသည့်ကျမ်းပြင်တလျှောက်ရှောက်လာကြပြီးနောက်၆ပေခန့်အမြင့်ရှိသည့်ရာဇပလင်တစ်ခုရှိသူစရောက်လာကြလေသည်ရာဇပလင်မှာပလက်တီနမ်နှင့်ရွှေကိုရောဆက်ထားဟန်တူသည့်တတုဖြင့်ပြုလုပ်ထားသည့်ဖြင့်ဝါကျန့်ကျန့်အယောင်ရှိပြရာ၎င်းတွင်မုံမှန်ချဲလဲထားသောကြောက်များမှလည်းအနီအပြာအစိမ့်အဖြူစသောအယောင်များရှိသည့်ဖြစ်၍ကြောက်နီမြနီလာဩတဖျားတို့ဖြစ်လိမ့်မည်ဟုထင်ရသည်ကျွန်ုပ်၏လက်ပတ်နိုင်မှာရွှေနှင့်ပလက်တီနမ်ရောဆက်ထားသည့်တတုဖြင့်ပြုလုပ်ထားသည့်ဖြစ်ရာ၎င်းနှင့်နှိုင်းရှင်ကြည့်မိသောကြောင့်ရာဇပလင်မှာရွှေနှင့်ပလက်တီနမ်ရောဆက်ထားသည်ဟုခံမှန်းရခြင်းဖြစ်သည်ရာဇပလင်ထက်ယသည့်အတွင်ဝတ်စင်လျက်ရင့်ကျက်သောအိန္ဒြေဖြင့်တမြင်ခွေလျက်ထိုင်နေသူမှာကမဟာတိဝပင်ဖြစ်လျာ၎င်းအနီးတွင်စေပတီတတုပရဘိုက်စင်ကညက်တလုံးအမျိုးမျိုးအစရှိသောဝတ္ထုပစ္စည်းများတည်ခင်းလျက်ရှိနေကြကုန်သည်ကျွန်တော်တို့မှာအယောင်တဖိတ်ဖိတ်ထွက်နေသောယာဇပလင်ကြီးနှင့်သူတော်သူမြတ်အတွင်ဝတ်ဆင်ထားသူဤမလိုက်ရောမစီလျောခြင်းကိုမြင်လျင်မြင်ခြင်းတတိယမိတော်လည်းမဟာဒေဝဤကြီးရင်သောအိမ်တွေကိုမြင်ကြရသည်နှင့်ပြုံးရခြင်းကမဝန်းကြချေစန္ဒာဒေဝီသည်ပလင်ရှိတွင်ဥညွတ်ကာဧည့်သည်များလိုက်ပါလာကြောင်းပြောလိုက်သည့်အခါတွင်မှမဟာဒေဝသည်ကျွန်တော်တို့ဝင်လာခြင်းကိုသတိပြုမိသည့်လက္ခဏာနှင့်ဖတ်နေသောပရဘိုက်ကိုချကာနေရာထိုင်ခင်းကိုညွန်ပြလိုက်လေသည်အခန်း7ကျွန်တော်တို့သုံးယောက်သည်ရာဇပလင်ရှိ၌ရှိသောဆိုဖာရှိပေါ်၌ထိုင်ကြသောအခါဆိုဖာရှိကြီးမှာအလွန်ထိုင်၍ကောင်းသည်ကိုတွေ့ရသဖြင့်အပေါ်ရန်တွင်ကူရှင်တက်ထားယူမျှသာမကခြေထောက်အောက်၌စပရင်တက်ဆင်ထားသည့်လက္ခဏာရှိပေသည်စန္ဒာဒေဝီမှမူတယောက်ထိုင်ဆိုဖာပေါ်၌ထိုင်လျက်ရှိသည်နှုတ်ခွန်းဆက်သကြပြီးနောက်မဟာဒေဝကမြေရောက်ကမြို့ကိုမြင်ခဲ့ကြပြီလားဘယ်လိုသဘောရကြလဲကိုဖူးညိုကဘယ်လိုရွက်ချက်နဲ့မြေကြီးအောက်မှာပုံးပြီးတော့မြို့တည်ထားကြတာလဲမဟာဒေဝလူတည်တဲ့မြို့မဟုတ်ဘူးဗျကပီးထိုးတဲ့မြို့ဖြစ်တယ်ကိုသားမြတ်ကဘယ်လိုကံမပါလဲမဟာဒေဝတရဝမြ ాయి ကုတုကံအာကုတုကံလျောက်ပေါ်ပေါက်နေတဲ့ပုံဖြစ်တယ်။ကတ္တဗဖရာမပွင့်မီကဖုံးကြီးဘရင်တပါးဟာအာယုဝနရေပန်းအကြောင်းကိုတထင်းရလေတော့ဒီပုံသားများနဲ့ဆက်ဖက်ပြန်ခဲ့တာလူသားဆက်သားတွေတောက်တောက်လဲတည်ကြည်ပစ္စည်းကြဘူးတဲ့။ခမရများမှာတော့ဝက်ခံရမှာပြန်လာပြီးဒီရေကိုတောက်သုံးခြင်းအပြင်ဒုက္ခဝိနာခံစားခြင်းမှတက်တာရရလေတော့သူတို့လည်းမပေးနိုင်ဘူးဆိုပြီးအကြောက်ခံခုခံတိုက်ခိုက်ကြဘူးတဲ့။ကုသမြတ်ကစကြမင်းဆိုတာနဲ့တိုက်ခိုက်ကြတော့က၎င်းရင်နဲ့ပတ်သက်ပါသေးသလားမဟာဒေဝက
ဒီကိစ္စတခြားပဲစัจจမင်းကကျုပ်သမီးတော်ကိုလိုချင်ပုံကဒေဝီမျှဖို့မဟုတ်ဘူးဗျအငယ်အနောက်ဖြစ်နေခြေတော်တင်ခြင်းလို့ဆိုကပဲတင်းလိုလူမျိုးအနေနဲ့မင်းကိုမဆိုထားနဲ့နှက်ပြီကတခြားမင်းတောင်းဒီလိုတောင်းရင်ကျုပ်မပေးနိုင်ပါဘူးကိုဖူးညိုကထိုစင်ခါသမီးတော်မှာချစ်ကြိုက်တဲ့လူရှိနေလို့လားမဟာဒေဝကမျက်မှောင်ကျုပ်လျက်မွေးတဖခင်ကိုသမီးတော်ရှိမှာဒီလိုမေးကုံးမျိုးမေးတာတင်းတို့ခတ်ထုံးဆန်ဖြစ်နေလျင်တကယ်ရိုက်မှာတကားထို့အခါကိုသားမြက်ကစကားဖာလို့သောသဘောနဲ့ကြားဖြတ်၍တိုင်းကြီး16တိုင်းကိုရေလွှမ်းပြီးဖြစ်စည်းပစ်လိုက်တဲ့ဆိုခြင်းဟာယခုခေတ်မျိုးမှာတတ်နိုင်ပါဦးမလားမဟာဒီဝကတိုး၍စိတ်ဆိုးလာဟန်နဲ့သင်မေးပုံထောက်ကြည့်လိုက်တော့ကျုပ်ပြုတ်လုံနိုင်တယ်ဆိုတာကိုယုံကြည်တဲ့လက္ခဏာမရှိဘူးသင်တို့ကကျုပ်လက်သေးပေါ်မှာကပ်ပါတဲ့တဲမုံလောက်ပဲရှိတဲ့ညံကလေးလောက်နဲ့ကျုပ်ကိုစုံစမ်းလာစစ်ဆေးလာလှုပ်ချင်တဲ့ပုံပေါ်တယ်တော်ပြီသင်တို့ဒီအလင်းရောင်ချောင်းအာယုဝနရေအချောင်းဇံဝင်စားခြင်းအကြောင်းတွေကိုတို့လာရှင်းပြမယ်လို့ကြံစီခဲ့မိတာအခုတော့သင်တို့မယုံကြည်တတ်မှန်းသိရလို့ကျုပ်မပြောပြတော့ဘူးတမိတော်လည်းပြောပြမနေနဲ့တော့နေပါစေကျွန်တော်ကအမှန်အတိုင်းမှာကျွန်တော်တို့မယုံကြည်လို့မဟုတ်ပါမကြုံဘူးမကြားဘူးလောက်အောင်ထူးဆန်းအောင်အပွဲကောင်းနေသည့်အတွက်ရုတ်တရက်နားမလည်နိုင်တဲ့ဖြင့်ဒွိဟတန်တရပါသွားခြင်းဖြစ်ပါတယ်မယုံကြည်လို့မဟုတ်ပါမဟာဒီဝါကအင်းတင်းကလေးတယောက်တော့တော်တော်ရှိတယ်ဘာမေးကျင်လဲမေးစမ်းကျွန်တော်ကဂေါရမမြတ်စွာဘုရားပွင့်ချိန်မှာသင်တို့ကိုနှိုးဖို့ဒိဋ္ဌံပြုထားပါလေဘယ်အကြောင်းကြောင့်နှစ်ပေါင်း2000ကျော်လောက်နောက်ကျသွားပါသလဲမဟာဒီဝါကဩဟုတ်ပြီတယ်မေးထိုက်ပြီတယ်ကျိုးလက်ဒီအကြောင်းကိုဒီကနေ့မှတွက်ချက်ကြည့်လို့သိရတယ်ဒီလိုမြည်သင်တို့ဝင်ခဲ့ကြတဲ့ကူဝါဟာဂေါရမမြတ်စွာဘုရားပွင့်ချိန်မှာမြင်းကလေးတစ်ခုကြောင့်ရေအောက်မှာမြုပ်နေခဲ့တယ်။ကျုပ်တို့ကိုနှိုးပေးဖို့ကျုပ်တို့နေရာရောက်အောင်ဘယ်သူမှတစုံတစ်ယောက်မှဝင်နိုင်ဖို့လမ်းမရှိဘူး။လွန်ခဲ့တဲ့နှစ်ပေါင်း53နှစ်လောက်ကမှမြင်းကလေးတစ်ခုလှုပ်ပြန်ပြီးကူဝါတဖန်ပြန်ပေါ်လို့သင်တို့ဝင်နိုင်ခြင်းဖြစ်တယ်။ကျွန်တော်ကရှင်းပါပြီလေ၊ရှင်းနေပါပြီ။ဒါထက်ဘလို့ရွယ်ချင်းတဲ့ဂေါရမမြတ်စွာဘုရားကိုဖူးတွေ့လို့ပါတယ်။မဟာဒီဝကကျို့တို့လိုက်စားလာခဲ့တဲ့လောကတက်ပညာအရအသက်ကိုရှည်တဲ့ရှည်အောင်ကျို့တို့တတ်နိုင်တယ်တထောင်တန်းမှာ၎င်းပညာစွမ်းကြောင့်3000 4000အသက်ရှည်နိုင်တယ်သို့တော့တနေ့တော့ဧကန်တေးရမှာပဲရှည်ခြင်းတိုင်းရှည်တနေ့တော့မုတ်ချတေးရမယ်လုံးလုံးမတေးရအောင်တော့ကျို့တို့မတတ်နိုင်ဘူးဂေါရမမြတ်စွာဘုရားကတေးတဲ့နည်းကိုပြလိမ့်နိုင်မယ်လို့ကတ္တပဘုရားလက်ထက်မှာပြဋိဋ္ဌိပေးခဲ့တဲ့အတွက်၎င်းကိုခံရွယ်တားဖနှစ်ယောက်နှစ်ပေါင်း6ကြိအိတ်ဆက်ပြီးစောင့်နေခြင်းဖြစ်တယ်။ကိုဘုံညိုကမသေးဘူးဆိုရမှာအခုတို့အတိုင်းဒီရုပ်ဒီနံနဲ့မသေးမပြောက်အမြဲနေနိုင်ဖို့ဆိုသလား။မဟာဒီဝါကရုပ်နဲ့ပဲတီးရတီးရသို့မဟုတ်ရုပ်ပြောင်းပြီးတီးရတီးရမသေးလဲရင်ကြိုက်တာပဲ။ဒါထက်သင်တို့တနေ့ကပြောခဲ့တဲ့အနတ္တဆိုတဲ့တရားအကြောင်းကြားပြစေအောင်လား။ကိုဖူးညိုကတင်မျော်လင့်တာကအတ္တနီးနဲ့မသေးတာကိုလိုချင်တာပဲနိဗ္ဗာန်ဆိုတာမသေးတရားကတင်မျော်လင့်ခဲ့တဲ့နီးမျိုးမဟုတ်ဘူးအကောင့်ထဲမပြည့်တည်နေတဲ့နီးမျိုးမဟုတ်ဘူးမဟာဒီဝကစိတ်တကိုးတွေကြီးတဲ့ထက်ကြီးပြီးကိုကိုကိုရောလောကကြီးပါနိုင်နေအုပ်ချုပ်တဲ့နီးမဟုတ်ဘူးလားကိုဖူးညိုကဒီလိုမဟုတ်ဘူးဗျတေးစရာမရှိလို့မသေးတဲ့နီးပဲစင်းရဲစရာမရှိလို့မစင်းရဲတဲ့နီးအစိုးရခြင်းနဲ့စိတ်မရှိလို့အစိုးရတဲ့နီးပဲမဟာဒေဝကဥကောင်းကိုကုတ်လျက်ကျိုးဟာတော်တော်နဲ့နဲ့နဲ့စဉ်းစားတတ်တယ်လို့မှတ်လာခဲ့တာတင့်ဂေါရမနီးကိုတော့ကျုပ်ရုပ်တည်းနားမလည်နိုင်သေးအောင်ဖြစ်နေပြီဗျာသို့တော်လဲနောက်တော့ဆွေးနွေးကြသေးတာပေါ့စန်တာ TV ကကျွန်ုပ်တို့စီစဉ်ထားတဲ့အတိုင်းဤလူများကိုရှေ့လွန်ပြီးအတိတ်ကာလအဖြစ်အပျက်တွေကိုကျွန်ုပ်ပြောပြလိုက်ရမလားမဟာဒီဝကအော်ဟုတ်ပြီတဲ့တမိတော်ပြလိုက်ပါဦးသင်တို့ရဲ့ဂေါရမမသေးတရားဟောတတ်တော်လဲလွန်ပြည့်အတိတ်ကိုငါတို့လိုပြနိုင်ပါမလားတွားကြည့်ကြချေဦးကျုပ်မှာနှစ်ပေါင်း6ကြိကျော်အတွက်တွက်ချက်ကြည့်ဖို့အလုပ်ကြီးရှိနေသေးတယ်ဂိုင်းလိုက်သွားကြလိုက်သွားကြကျွန်တော်တို့ဒီစန္ဒာတီဗီနောက်သို့လိုက်သွားကြ၍တကူသောအဆောင်ကြီးအတွင်းနေရန်တွင်ကတ်ထားသောခုံတန်းရှည်ကြီးပေါ်၌
ကျွန်တော်တို့အားထိုင်းစီလျက်စန္ဒာဒေဝီသည်ကျွန်တော်တို့ရှေ့၌ရက်ကဟက်ပနိုတီဆင်ခေါ်စိတ်ညွတ်တက်စရာတယောက်ပြုလုပ်လေရှိသည့်ဤအတိုင်းကျွန်တော်တို့မျက်စိများကိုစစ်စစ်ကြည့်၍လက်နှစ်ဖက်ဖြင့်အထက်မှအောက်သို့တဖြည်းဖြည်းဆွဲရည်ဆွဲရည်ချသည့်ဟန်ပြုလုပ်ရာတွင်ကျွန်တော်မှာလက်ခနဲလက်ခနဲပြတ်သွားသည်ဟုမှတ်တင်မိသည်ဒုခတွင်လျှက်စက်တက်မီးလုံးသည်တကြုံနဲ့ဆက်သွယ်လိုက်သည့်အခါလက္ခဏာဖြစ်သွားသည့်နေတူမင်းသမီးဤနှဖူးနှင့်အထုသဖြင့်မျက်လုံးများသည့်မီးရောင်မဟုတ်ဘဲတကုတ်ပညာအရှင်ကြောင့်ထိန်ကလေးဝင်းကလေးဖြစ်သွားသည်ဟုထင်လိုက်ရသည်ကျွန်ုပ်တို့သည်လည်းမင်းသမီးကိုငေးကြည့်နေစဉ်မင်းသမီးတကုတ်လုံးသည်တရေရေမေးမိန်ပျောက်ကွယ်သွား၍၎င်းဤမျက်နှလုံးနှလုံးသည်သာလျှင်မီးနှစ်ပွင့်ကဲ့သို့လင်းလက်လျက်ကြံခဲ့ရမှတပွင်တည်းစူပောင်းပြီလျင်ကောင်းကင်၌ထွက်ပေါ်နေသောနေလုံးကြီးဖြစ်သွားလေတော့သည်၎င်းနေမင်း၏အလင်းရောင်တွင်ဖျားတစ်ပါးသည်မင်းမြောက်တန်ဆာအစုံလင်ဖြင့်ပလင်ပေါ်တွင်ထိုင်လျက်ရှိရာ၎င်း၏လက်ရဘက်တွင်မူမတ်သေးနာပတိတို့သည်ရှေ့တိုင်းသားတို့၏ထုံးစံတိုင်းပြားပြားဝက်ခါခါစားလျက်ရှိကြ၍လက်ဝဲပင်၌ကယရနာခုနှစ်ပါးတို့ဖြင့်မုံမှန်ချဲလဲထသဖြင့်ယုတ်ဆင်းအင်ကလွန်တရာချောမောလှပသောမိမတသိန်းသည်ပလင်ပေါ်မှဖျားအားတာမီရက်တောင်များဖြင့်ဖြင်းချင်းစွာရက်ခတ်ပေးနေကြသည်ပလင်ရှိ၌ကစင်တက်မြင့်တက်ခြေလင်တက်အစရှိသည့်တက်များသည်တတပီးတတဆက်ကဆက်ကဆက်အစီအစဉ်ဖြင့်ခင်းချင်းခြေတက်လာကြလေသည်စက်သားများမှာလန်တိုင်းဒါအစရှိသောလက်နက်များကင်ဆောင်ကြလေကြံ့ခိုင်တန်မာသောကိုကာယရှိသည့်ပြင်အချို့မှာအဝါရောင်အချို့မှာအဖြူရောင်အချို့မှာလီကျင်ကျင်အရောင်ရှိသောကိုကျက်အင်ကြီးများဝတ်ဆင်လျက်ရှိကြသည်အဖြူရောင်ကိုကျက်အင်ကြီးများမှာယခုခက်ဒန်ရောင်ကဲ့သို့နေရောင်တွင်တပြောင်ပြောင်တလဲလဲတောက်ပြောင်လျက်ရှိသည်ထူးဆန်းသောအချင်းရာမှာစင်တက်များမှစင်များသည်အလွန်ရှည်လျသောစင်ဆွဲကြီးရှိကြသည်ဖြစ်၍မြေကြီးသို့တိုင်အောင်ထိုးဆင်းသွားပြီးမှအထက်သို့တဖန်ကော့၍တက်သွားကြသည်ထို့ပြင်အများအားဖြင့်ဆင်များ၏ကိုလိုများမှာအကန့်တူသဖြင့်ခေတ်ကာလဆင်များကဲ့သို့အချို့အစားမကျနာချေ၎င်းတို့သည်အလွန်ရိုင်းသေးဟန်လက္ခဏာနှင့်ဆက်ရှိတက်နေသောအခိုက်၌ပင်တကောင်ကိုတကောင်အဆွဲများဖြင့်ထိုးကျသောကြောင့်မျက်စိအောင်၌ပင်ဆင်ကြီးတကောင်ဦးပေါက်ထွက်သေဆုံးသွားသည်ကိုမြင်လိုက်ရသည်အခြားဆင်များသည်၎င်းစင်သေးကောင်ကြီးအနီးမှရှောက်သွားကြစဉ်ခြေတော့နှာမောင်းနှရွက်စသည်တို့ကိုတဖက်စီတဖက်စီချိုးဖက်ဝါစာသွားကြသည်ကိုမြင်လိုက်ရသေးသည်မြင်းများမှလည်းလွန်တရာခြေတန်ခြေသောကြောင့်နှံကောင်ကြီးများနှင့်တူလာပေသည်၎င်းတို့သည်လည်းစက်ချီစက်တက်ရင်းတကောင်ကိုတကောင်ကန့်ကြောက်ကိုက်ဖက်သွားကြသဖြင့်တဝီဝီတီဟီဟီအတန်များဖြင့်စူညံနေတော့သည်ထူးဆန်းသောအချက်တစ်ခုမှာမြင်းများသည်ခြေတန်ရှိလာသောကြောင့်မြင်းတစ်ကောင်လည်းလူနှစ်ယောက်စီစီးနင်းလိုက်ပါနိုင်ကြသည်၎င်းနောက်ရေတပ်များခြေတက်လာကြရာ၎င်းတို့မှာပြားသက်များဖြင့်အဆင့်ဆင့်အချွန်ချွန်ရှိနေကြ၍စက်သားများသည်တယောက်ဦးကောင်းထက်မှတယောက်တဆင့်စီတဆင့်စီထိုင်လျက်လိုက်ပါလာကြသဖြင့်ဆေးရထားတစ်စီးလျင်စက်သား20မှ50အထိလိုက်ပါနိုင်ကြသည်ဆေးရထားမှာမြင်းများတက်ဆင်ထားခြင်းမရှိဘဲအလိုလျောက်လှုပ်ရှားသွားလာနိုင်ကြခြင်းကိုထောက်သဖြင့်စက္ကရိယာဖြင့်မောင်းနှင်ရမည်လက္ခဏာရှိသည်ထူးဆန်းဆုံးသောစစ်ရများသည်ကလေရင်ပြန်များပေသည်၎င်းတို့သည်မြေပြင်နှင့်ကပ်လျက်အလွန်ဖြင်းညင်းစွာဝဲပြန်နိုင်ကြသည်ဖြစ်ရာ၎င်း၏အတောင်များသည်ခက်ကာလလေရင်ပြန်အတောင်များကဲ့သို့အသေးမဟုတ်ဘဲငှက်၏အတောင်များကဲ့သို့လေထဲ၌ခက်လျက်ရှိကြသည်ကိုတွေ့ရပေသည်အခြေကဖြစ်သူတယောက်လိုက်ပါလာသောလေရင်ပြန်တစ်စင်းမှမူအခြားလေရင်ပြန်များကြော်လွန်သွားသည့်တိုင်အောင်ဘယင်ဤရှေ့တော်၌ရက်တက်နေသည်ကိုပင်တွေ့ရသည်လေရင်ပြန်များဤပုံတံများမှလည်းယခုလက်ထက်လေရင်ပြန်များကဲ့သို့ရိုးရိုးရှင်းရှင်းမဟုတ်ဘဲပြသက်များသည့်ဖွယ်အဆင့်ဆင့်ရှိ၍တကွန်မှန်ကင်အစရှိသည့်အချွန်အတက်များဖြင့်ဝေးဝေးဆာဆာရှိနေကြသည်ထို့ပြင်ခက်ကာလလင်းပြန်များကဲ့သို့နားညိအောင်မြည်ခြင်းမရှိဘဲတိတ်ဆိတ်ငြိမ်သက်စွာပြန်တန်းကြသည်ကိုတွေ့ရပေသည်ဂျွန်
ကျုပ်တို့ကြည့်နေသည့်ဆက်ရှိတက်သောအခမ်းအနားသည်ဘိုင်းစကုပ်ကားတစ်ခုသဖွယ်ကွယ်ပြောက်သွား၍စစ်မြေပြင်ကြီးတစ်ခုပေါ်ထွက်လာရာနှစ်ဖက်သောစင်တက်မြင်တက်ခြေလင်းတက်များသည်တစ်ဖက်နှင့်တစ်ဖက်အပြင်းထန်တိုက်ခိုက်ကြသဖြင့်မြေပြင်တစ်ခုလုံးသွေးချောင်းစီလျက်ရှိကြကုန်သည်၎င်းစစ်ပွဲ၌စစ်တက်များသည်မြင်တက်ချင်းချင်းတော်၎င်းစင်တက်ချင်းချင်းတော်၎င်းခြေလင်းတက်ချင်းချင်းတော်၎င်းတိုက်ခိုက်ကြသည်ဖြစ်ရာဥပမာအားဖြင့်မြင်းတက်တက်ကခြေလင်းတက်တက်ကိုတိုက်ခိုက်ကြသည်ဟု၍မရှိဘဲ၎င်းတို့တိုက်ခိုက်ကြသည်အ ਨੇ လင်းပြန်တက်ချင်းတိုက်ခိုက်သည့်ပွဲမှာကြီးစု၍ကောင်းဆုံးဖြစ်တော်သည်၎င်းတို့သည်စာကလေးငှက်များသဖွယ်တစင်းပေါ်တို့တစင်းပေါ်ပါလျင်လှင်မြန်စွာထိုးတက်ပြန်ဝဲ၍လှမ်းများဓာများဖြင့်မိုးရွာတွန်းချသည့်အလားကဲ့သို့မယက်မနာပြစ်ချကြကုန်သည်၎င်းတို့သည်အတောင်တွင်အသက်တည်နေသည့်လက္ခဏာနှင့်တစင်းကိုတစင်းအတောင်ကျိုးအောင်အထူးကြိုးစားတိုက်ခိုက်ကြပါရာအတောင်ကျိုးသောလင်းပြန်များသည်မြေပေါ်သို့ကျ၍အရှုံးပေးကြရသည်သို့သောယခုလက်ထက်လင်းပြန်များကဲ့သို့ဂျွန်းထိုးမှောက်ခုံထိုးကြမသွားဘဲဖြည်းဖြည်းဝဲလျက်သာကြသည်ထို့နောက်၎င်းအခန်းကွဲပြောက်သွားပြန်၍ဘင်းတစ်ပါးညီလာခံဝင်သောအခန်းပေါ်လာပြန်ရာမုမအစုံကြီးခါစားလျက်ရာဇပလင်ထက်တွင်ထိုင်နေသောဘုရင်မှာအခြားမဟုတ်မဟာဒေဝဖြစ်ကြောင်းတွေ့ရသည်နန်းတွင်၌မုမအစုံကြီးခါစားလျက်ရှိစဉ်နန်းတော်အပြင်၌ကလင်းပြန်တစင်းကိုလင်းပြန်ငယ်ငါးစင်းခြံရံလျက်ကောင်းကင်မှမြေသို့ဆင်းသက်နေရာလင်းပြန်ကလေးများပေါ်မှလူတစုသည်လင်းပြန်ကြီးရှိရာသို့ရှောက်ကြ၍ရိုသေကိုင်းဆိုင်သောအမှုအရာဖြင့်ရှေ့တွင်ရပ်တန့်နေကြသည်လင်းပြန်ကြီးပေါ်၌ကတောက်ပြောင်သောအဝက်စားတို့ဖြင့်စင်ရင်ဝက်စား၍သမိကညာလေးယောက်ချံရံကမိအုံးကြီးများပေါ်၌စီးစိမ်ခံသောအမှုအရာနှင့်ထိုင်နေသောလူတစ်ယောက်သည်လက်ဆောင်ပန်းနာများကိုကလပ်တစ်ခုပေါ်တွင်တင်၍အခြားကလပ်တစ်ခုပေါ်၌စာကျွန်တစ်ခုတင်ကပေးအပ်လိုက်ရာလူများသည်ကလပ်နှစ်ခုကိုပိုက်လျက်နန်းတော်အတွင်သို့ဝင်လာကြလေသည်ညီလာခံဝင်လျက်ရှိသောဘယင်းရှိမောက်သို့ရောက်လက်တော်တန်တမန်နှင့်တူသောသူတယောက်သည်လက်ဆောင်ပန္တာများပါသောကလပ်ကိုဘယင်းအားရှေးဥစွာဆက်သ၍စာရှင်ပါရှိသောကလပ်ကိုနောက်မှဆက်သလေသည်ဘယင်းသည်လက်ဆောင်ပန္တာများကိုမြင်ရသောအခါဟာရယနှလုံးရှင်ပြုံးနှစ်သက်ဟန်တူတော်လဲတန်တော်ဆင့်ကစာရှင်ဖတ်ပြသောအခါတွင်မူကားဘယင်းမျက်နှာထားသည်ရွာတော့မိမိုးကဲ့သို့မိုင်းညို့တုံမှုံသွားတော်သည်အကြောင်းမူကား၎င်းစာကျော်မှာသမီးတော်စန္ဒာဒေဝီကိုမိမိအားဆက်သရမည်ဟုစကြမင်းကပေးပို့လိုက်သောစာဖြစ်ပြီးသောကြောင့်ဒီထွက်ခါမူမတ်တို့သည်တကိုးကြီးသောစကြမင်းကိုအန်တုဗလပြုခြင်း၏ဘေးရန်များသောအဖြစ်ကိုသိမြင်ချဟန်လက္ခဏာနှင့်ဘယင်အားဖြောင်းဖြောင်းဖြဖြတင်လျှောက်ကြတော်လဲဘယင်ကမူရာဇမန်ရှသည့်လက္ခဏာနှင့်တန်တမန်အားငောင်းခန်းကျုံးဝါကဖြင့်ပြန်ကြားပြောလိုက်ရာတွင်တန်တမန်ကနေနှင်းကြအောင်အခု9ရက်အတွင်းစကားမပြောင်းလျေတိစီမီပြောပြီးလျင်ဘယင်းရှိတော်မှစောင်းကြွားသောအမှုအရာဖြင့်ထွက်သွားခဲ့လေသည်ဘယင်းကမူတန်တမန်ပြန်လာပြီးသည့်နောက်စင်စာတွေ့ဝေနေပြီးမှမိမိပြုမိသောအပြုမှုကိုနောင်တရဟန်လက္ခဏာနှင့်ရာဇပလင်ထက်မှစမ်းသပ်ပြီးလျင်တမိတော်၏အဆောင်တော်သို့ကူးသွားလေသည်တမိတော်မှမူမနိမဝေးတွင်အပြုတော်များကစောင့်ကြက်လျက်အဆောင်တော်အတွင်းဆိုဖာကြီးတစ်ခုပေါ်တွင်မင်းသားနှင့်တူသောလူတစ်ယောက်နှင့်ချက်စကားကြိုက်စကားပြောနေကြဟန်နှင့်ကျင်နာရင်းနှီးသောအမှုအရာဖြင့်အတူထိုင်လျက်ရှိရာအပြူတော်များသည်ဘယင်ဝင်လာသည်ကိုမြင်သည်ဖြင့်တမိတော်ထံအချက်ပေးမိပြုကြတော်လဲနောက်ကျနေခဲ့လေပြီတို့ဖြစ်၍ဘယင်သည်အဆောင်တော်အတွင်းသို့ဝင်မိသည်နှင့်တပြိုင်နက်ပိုင်ပိုင်တိုင်အခြေတကျထိုင်လျက်ရှိသောတမိရီစာနှစ်ယောက်တို့ကိုမြင်လိုက်ရသောအခါတန်လျက်ကိုရုတ်တရက်ဆွဲ၍ထုတ်လိုက်လေသည်ထို့အခါမင်းသားလေးသည်ဘယင်ဘက်သို့ကြောခိုင်းလျက်ထိုင်နေရမှမင်းသမီးဤမျက်နှာပြောင်းလဲခြင်းကိုမြင်သည်တွင်နောက်သို့လှည့်ကြည့်လိုက်ရာဘယင်နှင့်မျက်နှာချင်းဆိုင်မိကြလေသည်ကျွန်တော်တို့လည်းမင်းသားကလေးဤမျက်နှာကိုယခုတွေ့မြင်ကြသည်ဖြစ်၍ကိုဖူးညိုကကျွန်တော်အားလက်ကုပ်၍ပြုံးလေသည်စင်စစ်တော်ကထိုမင်းသား၏မျက်နှာမှာကျွန်တော်၏မျက်နှာတိုင်းတသွေးမတိန်တူညီလျက်ရှိနေသောကြောင့်ကျွန်တော်တို့မှာအံ့အားသင့်စွာငြိမ်ကြည့်နေရလေသည်ဒုက္ခနာ၌မဟာဒေဝသည်ကျမ်းပြင်ကိုခြေထောက်ဖြင့်စောင့်လျက်
ငေါင်ခန်း၍ခေါ်လိုက်ရာစန္ဒာဒေဝီမှာအလွန်ထိတ်လန့်တုန်လှုပ်သောအမူအရာနဲ့ပါကမဲတော်ဤခြေရင်းတွင်ပြားပြားဝဲလျက်ရှိနေတော်လဲကျွန်တော်နှင့်အတူသောမင်းသားလေးကမူမထီတရီပမာမခန့်အမူအရာမျိုးလည်းမဟုတ်ကြောက်အားတကြီးပြားဤပြားရာလည်းမဟုတ်တုန်လှုပ်ခြောက်ခြားခြင်းကင်းလျက်ရိုသေခြင်းနဲ့လေးစားခြင်းတို့ပေါင်းဆက်လျက်ရှိသောအမူအရာမျိုးဖြင့်ခံကြားစွာထာယာမထားပြီးလျင်တကိုယ်ကြည့်သောပြည့်ရှင်မင်းပင်ဖြစ်လင့်ကစားရိုးရိုးသားသားနှင့်တီတီကြီးကြီးဆွဲဆွဲမြဲမြဲချစ်ခင်ဆုံးမလျက်ရှိသောမိမိတို့၏ချစ်ချင်းမြတ်တာကိုဖြစ်စီပြည့်ရန်ထိုင်လည်းမထိုင်ဖြစ်လည်းမဖြစ်နိုင်ကြောင်းမိမိမှလည်းတိုင်းငယ်ပြည်ငယ်မှဘယင်တပါး၏သားဖြစ်သည့်ဖြင့်ဂုံရီချင်းမတူစေကမူသူ့ပြည်နှင့်သူအမျက်မျက်ဆိုးအမျိုးနွယ်မှစင်သက်ပေါက်ဖွားလာခဲ့သူဖြစ်သောကြောင့်စန္ဒာဒီဝီနှင့်မထိုက်တန်ဟုမဆိုနိုင်ကြောင်းစန္ဒာဒီဝီကဲ့သို့သောမင်းသမီးကိုမိဖုရားတင်မြောက်ခဲ့ရသည်ရှိသောမိမိ၏ဇဗူတီပါလက်ရာတောင်ချွန်းစိုးပိုင်ရသောအဖြစ်ကိုတနေ့တစ်နေ့မရောက်ရောက်အောင်လက်ယုံရီနှလုံးရီတို့ဖြင့်စွမ်းဆောင်တန်းလေးမြည့်အကြောင်းများနှင့်ရဲရဲတောက်တင်လျှောက်လေသည်ထို့အခါမဟာဒေဝသည်တန်လျက်ကိုအိမ်ထဲသို့ပြန်ထည့်၍အတန်ကြာအောင်လက်ပိုက်ခါစဉ်းစားနေပြီးနောက်စန္ဒာတီဝီကိုရခင်ကလေးကပင်စက်ကြာမင်းကကောက်သွားပြီဖြစ်ကြောင်းသမီးတော်ကိုအလိုရှိခဲ့လျင်စက်ကြာမင်းကိုတိုက်ခတ်ရမည်ဖြစ်ကြောင်းများနဲ့ပြောပြ၍စက်ကြာမင်းနဲ့တိုက်ခတ်ရန်ရဲစွမ်းသက်တည်ရှိပါ၏လို့ဟုမေးမြန်းရာမင်းသားလေးကစက်ကြာမင်းတပါးမျှမကဆယ်ပါးကိုပင်တပြိုင်တည်းနဲ့တိုက်ခတ်ဝန်ကြောင်းများနဲ့ပြောပြန်လေသည်ထို့နောက်၎င်းအခန်းကွယ်ပြောက်သွားပြန်၍စန္ဒာတီဝီကမင်းသားလေးအားလျှို့ဝှက်သောပညာများတင်ပြပေးနေပုံများကိုမြင်ကြရလေသည်ကိုဖြောင်းနိုင်သောအတက်ဆင်ရောင်မြင်းရောင်မြောက်ရောင်စသည်ဖြင့်လူတကိုယ်တည်းကိုအမျိုးမျိုးဖန်ဆင်းနိုင်သောအတက်တနေရာမှတနေရာသို့ချက်ချင်းပေါက်ရောက်အောင်ရွှေ့ပြောင်းလာနိုင်သောအတက်လက်နှင့်မျိုးမျိုးတို့မှကာကွယ်နိုင်သောအတက်စသည်ဖြင့်ထူးဆန်းအံ့ဩပွေသောအတက်ပညာမျိုးမျိုးတို့ကိုလက်ထက်တင်ပြပေးလေသည်ထို့နောက်တခန်းပြောင်းသွားပြန်၍စစ်မြေပြင်ကြီးတစ်ခုပေါ်လာလျာတစ်ဖက်၌စင်တက်မြင့်တက်ယထာတက်လေရင်ပြန်တက်ခြေလင်တက်စသည်တို့ကိုမင်းသားလေးကဦးဆောင်လျက်ရှိသည်အခြားတစ်ဖက်၌ကလူသားစစ်သည်တော်ဟု၍မတွေ့ရဘဲကျွန်တော်တို့တစ်ချိန်တစ်ခါမျှမတွေ့မြင်ရဘူးသည့်ထူးဆန်းသောတရဝါကြီးများချင်းစီတန်းလျက်ရှိလျာ၎င်းတို့ကိုစက်ကြမင်းကဦးစီးဦးဆောင်ပြုလျက်ခြေတက်လာသည်အချို့မှာရှိရှိလျားလျားရှိကြ၍အမောက်ကြီးများနှင့်၎င်းအချို့မှာထက်မြက်မောက်ချွန်သောနှုတ်သီးကြီးများနှင့်၎င်းအချို့မှာဥကြိုလေးချောင်းနှင့်၎င်းအချို့မှာခြေထောက်လေးချောင်းနှင့်၎င်းအချို့မှာဖင်နှခွနှင့်၎င်းအချို့မှာအတောင်ကြီးများအမြေးကြီးများအစွဲကြီးများနှင့်၎င်းထူးဆန်းသောကိုယ်ကာယနှင့်မျက်နှာများရှိသောကြောင့်ကြံ့ကံများ၌တွေ့ရသည့်ငကားကလေးဂုံမှန်ယက္ခမနုတီဟတိုနီယာအစရှိသောတရဝါများဖြစ်လေသလိုဟုတွေးတော်မိကြသည်စကြမင်းမမူပြားသက်ဆောင်ကလေးနှင့်တူသောလေရင်ပြန်လေးပေါ်တွင်တကိုယ်တည်းစီးနှင်းလိုက်ပါလျက်ရှိရာမြည်သူကမောင်းနှင်၍မြည်ခဲ့သို့သောစက္ကရိယာမျိုးနှင့်ပြန်တတ်နိုင်သည်ဟု၍မသိရချေတကြီးနှစ်တက်ဆိုင်မိကြသောအခါစကြမင်း၏မြည်တရဝါများသည်မင်းသားလေး၏ခြေလင်စစ်သည်များနှင့်တိုက်ခိုက်ကြ၍ကောင်းကင်တရဝါများသည်လင်းပြံများနှင့်တိုက်ခတ်ကြလေရာစစ်မြေပြင်အနီးရှိအင်းအိုင်ကြီးများ၌လည်းရေတရဝါများသည်လေများပိန်ကောများနှင့်တိုက်ခတ်ကြသည်တရဝါကြီးများသည်အစွဲဖြင့်၎င်းပစက်ဖြင့်၎င်းနှုတ်သီးဖြင့်၎င်းအမီးဖြင့်၎င်းကိုလုံးရ၍၎င်းမိမိတို့ကျင်လေသလိုတိုက်ခတ်ကြရာတွင်ဂရင်းတို့မှအတန်ကိုအော်ထုတ်ကာဟိဟောက်မြည်တွန်ကြလေရာကနားကွဲရတော့မည်မတက်ကြောင်းမွက်ဖွယ်နေချေစူညံသောအတန်များဖြစ်ပေါ်လာသည်အချို့မှာမိတော့မိလျံများဖြင့်ဝင်းကနေလက်ကနေလင်းကနေဖြစ်ပေါ်အောင်တိုက်ခဲကြလျာအချို့မှာလည်းမိလုံးများအလှိမ့်လှိမ့်တက်၍တကောင်းကင်လုံးမှောင်မဲလျက်ရှိသည်ထို့တော်တွင်စူးကနေဝေါ်ကနေဝုံးကနေဝါကနေမြည်အော်သောအတန်များဒိုင်းကနေဒုံကနေဒောင်းကနေတက်ကနေတိခိုက်အတန်များအုံကနေအင်းကနေဘုံကနေဘင်းကနေကိုယ်လုံးချင်းရိုက်တံများရှူကနေရှာကနေအခိုးမဟုတ်တံများဟုံကနေဝုံကနေဝူကနေတောက်လောင်တံများဒိန်ကနေထိန်ကနေဒိုင်းကနေချောင်းကနေပြက်ခတ်တံများလဲဒ
ဒိန်ကနေဝေါကနေဟောကနေအင်ကနေမြည်တမ်းများနှင့်ရောနှောထွက်လာသဖြင့်အဝေစီမှစူပော့၍တက်လာသည်ဟုထင်မှတ်ရသည်ကြားလိုက်သောတရိစ္ဆာန်များစက်သားများတတဝအစံများသည်မြေပေါ်တွင်အတုံးယုံဖြစ်နေသည်ယိုထွက်စီးကြသောသွေးများသည်လည်းချောင်းလင်းများသဖွယ်နေရရတ်သို့စီးဆင်း၍ခြံဝန်းများရှိရာအရတ်တွင်အိုင်ထွန်းလျက်ရှိသည်အချို့သောတတဝများသည်ကိုယ်လုံးအလွန်တရာထွားကျိုင်းလှသောကြောင့်ဝရစိန်ပမာပြင်းထန်လှစွာသောရန်တရားဆက်လက်နေများဖြင့်သာထိမှန်ကြဆုံးနိုင်ပွဲရာအကြောင်းရှိပေရာ၎င်းတို့ထိမှန်သဖြင့်မြေပေါ်တွင်လူးလိမ့်သည့်အခါများတွင်လည်းတလုံးကြီးများပင်မခံနိုင်ဘဲအမြင့်ပါကျော်လဲသွားကြရကုန်သည်မင်းသားလေးစက်သားများသည်တာမန်ခက်ကလူမျိုးဖြစ်ခဲ့လျင်ထိုတရဝါကြီး၏ဟိမ့်ဟောက်တမ်းများနှင့်ပင်နာများပေါက်ကွဲ၍တီပွဲရာအကြောင်းရှိသည်ယခုကထိုစစ်သားများသည်ထူးဆန်းသောတရဝါများနှင့်ဖက်ပြန်တိုက်ခိုက်ကြရန်အတွက်ထူးဆန်းသောလက်နက်များနှင့်အကာအကွယ်များစောင့်ကျဉ်လျက်ရှိကြသည်တနေရာ၌စစ်သားတယောက်သည်ငွေနဂါးနှင့်တူသောတရဝါကြီးတစ်ကောင်နှင့်တိုက်ခိုက်လျက်ရှိရာမွေကြီးသည်စစ်သားကိုကိုလုံးဖြင့်ရက်ပတ်၍စစ်သား၏ကိုယ်ကိုလယ်ဘက်မှခြေပြားထိတိုင်အောင်တရက်စီတရက်စီရက်ပတ်ကာပြင်းညက်၍တက်မီပြူသည်ထိုအခါစက်သားသည်ရန်သူအားထိုးခုတ်လျက်ရှိသောဓားကိုယုတ်သိမ်း၍ရင်ပတ်၌အလျားလိုက်ကက်ခါထောင်ထားလိုက်ရာမွေကြီးသည်လူကိုရောဓားသွားပါရက်ပတ်လျာကတပိုင်းစီတပိုင်းစီပြက်ကျသွားလီတော့သည်တခြားတနေရာ၌ကနှုတ်သီးချွန်ထက်၍ဂလုံးနှင့်တူသောတရဝါကြီးတစ်ကောင်သည်စက်သားတယောက်ကိုကင်ဖန်း၍မြေပေါ်၌ပလက်လန်ထားပြီလျင်ကြုံထက်သောနှုတ်သည်ဖြင့်ဝမ်းပိုက်ကိုပေါက်တတ်မည်ပြုရာစက်သား၏လက်မောင်းချမှထက်မြက်သောလှံတစ်ခုပေါ်ထွက်လာ၍နှုတ်သည်ချက်လာတိုင်းလာတိုင်းလှံသွားဖြင့်ကာကွယ်ထားလေသည်တရဝါကြီးသည်လှံသွားကိုရှောင်တင်း၍ဝမ်းပိုက်ကိုသာထိအောင်ပေါက်ဖို့ကြိုးစားပါတော့လေတစ်ချက်မှာမျက်မှန်းလွဲသွားရာတွင်ကရွင်းသို့လှံသွားစူးဝင်သွားသည်ဖြင့်ဆန့်ငင်ဆန့်ငင်နှင့်အသက်ထွက်ရသည်ထို့ပြင်ဓားစစ်ကြရသောစစ်သားများကဒဇင်းတဲသောဓားဖြင့်တရဝါကြီးလေးငါးကောင်၏လယ်ဘင်းကိုခုတ်ပိုင်ခြင်းလှန်စစ်ကြရှင်စစ်သား၏လှန်သွားတွင်တရဝါကြီးလေးငါးကောင်သည်တစိုးနှင့်ထိုးထားသကဲ့သို့တန်လန်းကြီးစူးဝင်နေခြင်းဒုတ်စစ်ကြရှင်များကတဖုံဖုံတပိုင်းပိုင်းရိုက်လဲသဖြင့်တုံကနေတုံကနေလဲကြခြင်းများလည်းတွေ့မြင်ရသည်တဖက်ကမူလူသားမဟုတ်သည့်အတွက်ကြောင့်လက်နက်များမပါဘဲနှုတ်သီးအစွဲသွားအမိစသည်တို့ဖြင့်သာခုခံရတော်လဲအစွဲဆု၍ကြသူများအမိရ၍ကြသူများကိုလုံးဖြင့်ဖိ၍ခြေချင်းဖြင့်နင်းချခြင်းခံရသူများသည်ဆက်မြေပင်တွင်အတုံယုံကြဆုံးလျက်ရှိကြသည်အတောင်ပါသောတရဝါကြီးများသည်လင်းပြန်များနှင့်တိုက်ခိုက်ကြသဖြင့်လင်းပြန်တော်၎င်းတရဝါကြီးများတော်၎င်းမြေပေါ်သို့တဖုံဖုံထိုးကြလျက်ရှိသည်ဆက်မြေပင်တနေရာ၌ကကျွန်တော်နှင့်တူသောမင်းသားလေးသည်စစ်ကြမင်းဆိုသူနှင့်တယောက်ချင်းရင်ဆိုင်တိုက်ခတ်လျက်ရှိကြရာစစ်ကြမင်းသည်လင်းပြန်စီးလျက်တိုက်၍မင်းသားလေးမူကားအတောင်ရှိသောမြင်းတစ်ကောင်မြင်းပြန်ကိုစီးလျက်တိုက်ခတ်သည်စစ်ကြမင်းကမင်းသားလေးအပေါ်သို့လှံမိုးများရွာချလိုက်ရာမင်းသားလေးသည်ဂါထာရွက်ဟန်နှင့်နှုတ်မှတွတ်တော့ရွ၍လက်သည်ကိုဆန်တန်းလိုက်သည်တွင်ဦးကောင်းထက်၌တန်ထီးကလေးများပေါ်လာ၍လှန်သွားမှုသည်မင်းသားလေးကိုမထီးဘဲထီးကိုသာထိမှန်ပြီးမြေပေါ်သို့ချော်ကျသွားလေသည်ထို့နောက်မင်းသားလေးသည်ပရဘိုက်တစ်စီပေါ်တွင်အင်းချ၍ပရဘိုက်ကိုမီးရှို့လိုက်ရာမီးခွင်းကြီးတစ်ခွင်ပေါ်ထွက်လာ၍စစ်ကြမင်း၏ဦးကောင်းစီသို့ရှာလပတ်လေကပြေးသွားလျာစစ်ကြမင်းသည်ရေတစ်ခွက်ကိုကန်၍အဓိဋ္ဌာန်ပြုဟန်နှင့်မန်းမှုတ်ပြီးနောက်ပက်ပြန်းလိုက်ရာတွင်မိခွင်းများပေါ်သို့ကြာ၍ငြိမ်သွားလေသည်ထို့နောက်စက်ကြမင်းသည်မွေနှင့်တူသောအရာတစ်ခုကိုထုတ်၍မင်းသားလေးဘက်သို့မျက်နှာမူကာမှုတ်လိုက်ရာတွင်မိုးချုံတကဲ့သို့သောအတံပေါ်ထွက်ပေါ်လာ၍မင်းသားလေး၏ပန်ဝန်းကျင်တစ်ဝိုက်တွင်ကြည်စံများသည်တဖြောင်းဖြောင်းပေါက်ကွဲလျက်ရှိသည်မင်းသားလေးမူကားမြင်းတန်ခွာနှင့်တူသောအရာဝတ္ထုတစ်ခုကိုမန်းမှုတ်ကာကင်ထားလိုက်ရာကြည်စံများသည်တန်လိုက်များတွင်အများတွေ့နေတဲ့ကဲ့သို့ထူရာဝတ္ထု၏အစွန်အဖျားများတွင်ညှိတွယ်လျက်ရှိကြသည်
ထို့နောက်မင်းသားလေးသည်လေးတစ်ချောင်းကိုကောက်ယူ၍တစ်ချက်ပြီးတစ်ချက်ဆင့်ကာဆင့်ကာပြက်လွတ်လျာမြားရမြားသည်စက်ကြမင်းရှိ၌ကတော်ပွဲများဖြစ်ကာစီတန်းလျက်ရှိကြသည်ထို့တော်တွင်၌စန္ဒာဒီဝီနှင့်မဟာဒီဝါတို့သည်နန်းတော်ပြတ်သက်ဆောင်ထက်မှစက်ပွဲကိုမျှော်ကြည့်လျက်ရှိရာမြားရန်ကကတော်ပွဲဖြစ်ရခြင်းကိုမြင်ရသောအခါမင်းသားလေးဘက်မှခြေမလားဟုရိပ်မိဟန်လက္ခဏာနှင့်စန္ဒာဒီဝီမှထိတ်လန့်တွန်းလို့သောအမူအရာမျိုးဖြစ်ပေါ်လာလေသည်နောက်တခဏ၌စက်ကြမင်းသည်လင်းပြန်ထက်မှကိုကိုရိမ့်ရွက်လျက်ကျိုးတချောင်းကိုအခွေလိုက်ပြစ်ချလိုက်ရာကျိုးသည်အကွင်းလိုက်ကြာဆင်းလာ၍မြင်းပြန်အနီးသို့ရောက်တော့ဥကောင်းကဲ့သို့ပပြင်းထောင်ကမြင်းပြန်တကိုယ်လုံးကိုရက်ပတ်လေတော့သည်မြင်းပြန်သည်ခြေလွတ်တို့ဖြင့်ကန်ကြောက်ယုံဖဲ့ညားတော်လဲမလွတ်နိုင်ပဲတကိုယ်လုံးကိုကျိုးရက်ပတ်လျက်ရှိရကလူရောမြင်းပါမြေပေါ်သို့ကလန့်ကလန့်နှင့်ထိုးကျသွားသည်တို့ရတွင်တရောမျောပါမကြံပဲတဖြည်းဖြည်းမျှသာကြာဆင်းသွားသည်ဖြစ်သောကြောင့်မင်းသားလေးမှာမြေပေါ်တွင်မြင်းကိုခွာလျက်ပင်ထိုင်နေသေးသည်ထိုခဏ၌တကြားမင်း၏ဝရစိန်လက်နှင့်တမျှပြင်းထန်လာသောမိုးချိုဆက်ကြသည်လျှက်ဆက်ရောင်တဝင်းဝင်းဖြင့်မင်းသားလေး၏ဥထိတ်တဲ့တဲ့သို့အချိန်ဟုန်ပြင်းစွာနှင့်ထိုးဆင်းလာရာကျွန်တော်တို့မှဒီတခါတော့သေချာတော့မည်ဟုအောင်းမေးလိုက်ရသည်တို့ရတွင်စန္ဒာတီဝီသည်ပြားသက်ထက်မှလှမ်း၍ဖြောက်ပြက်လိုက်ဖြောက်ပြက်လိုက်ဟုအော်ဟစ်ကာတတိပေးလိုက်ရကမင်းသားလေးသည်နဖူးကိုလက်ဝါးနှင့်တတ်လိုက်သည်နှင့်တပြိုင်နက်မြင်းပေါ်တွင်မရှိတော့ဘဲကွယ်ပြောက်သွားလေသည်နောက်ခဏ၌မိုးချိုဆက်ကြသည်မြင်းပေါ်သို့ထိမှန်လျာမီလုံးကြီးဝုန်းကလေးထားတော့ပြီးလျင်မြင်းပြန်ပါမီးသွေးတုံးကြီးတစ်ဖွဲနက်မှောင်လျက်မြေပေါ်တွင်စင်းစင်းကြီးလဲ၍တည်နေတော့သည်နောက်ခဏ၌စကြမင်းသည်လေရင်ပေါ်မှခြေဖြင့်ဆောက်လိုက်ရာတွင်တခုသောတောင်မှနွားနှင့်ကြီးတစ်ကောင်သည်ဝတ်ချင်းဝတ်ချင်းဟုအော်ကာပေါ်ထွက်လာ၍အခြားသောတောင်မှနဖြူကြီးတစ်ကောင်သည်အလားတူတုံမြေကပေါ်ထွက်လာပြီးတကောင်နဲ့တကောင်အပြင်းထန်ဟွေးကြသည်တခါတရံနွားနှင့်ရှုံးမြေထင်ရ၍တခါတရံနွားဖြူပြေတော်မည်ဟုထင်ရသည်တခါကနွားနဲ့သည်လဲခွေသွားသည်ဖြင့်နွားဖြူကလဲဘင်းကိုဥကြုံနှင့်ဖိကာအတင်းတွန်းဝေ့သွားရာနွားနဲ့မှာနွားအဖြစ်မှကြားကြီးတစ်ကောင်အဖြစ်သို့ရုတ်ရက်ပြောင်းလဲသွားသည်နှင့်နွားဖြူမှာလန့်၍တွန်းဆုပ်သွားသည်တို့ရတွင်နွားဖြူသည်နောက်တခဏချင်းတွင်ချင်းသေးကြီးတစ်ကောင်ဖြစ်သွားလျာကြားကြီးနှင့်ချင်းသေးကြီးတို့သည်တကောင်နှင့်တကောင်မန်ဆောင်နေရာမှအတင်းထိုးဝင်ကြိုက်ခဲကြသည်ကြားသည်ချင်းသေးဤမောင်းအိုတန်ကိုမခံနိုင်ပဲရှိရကရုတ်တရက်ကွယ်ပြောက်သွား၍ကျင်းဒီတကောင်ဖြစ်လာပြီးလင်ချင်းသေးဤနှာနုကိုကြိုက်ခဲထားသည်ချင်းသေးကြီးမှာကြားဤလက်ဘင်းကိုကြိုက်ခဲထားသောပါဇက်သည်တက်မြက်တစ်ခုကိုကြိုက်ခဲလျက်ရှိနေရာမှနှာနုကိုကျင်းဒီကြိုက်သည့်တန်းကြောင့်မြည်ဟီးကနောက်ကျွမ်းပြည့်ရင်ဂျုံငှက်တကောင်ဖြစ်လာ၍ကျင်းဒီကိုကောက်စားအန်းဟုလိုက်ရှာနေသည်ကျင်ဒီကမူဒုက္ခနာတွင်သိငှက်တကောင်ဖြစ်လာ၍ဂျုံငှက်ကိုလိုက်မြည်ပြုလျာဂျုံငှက်သည်ဝင်လုံငှက်ကြီးဖြစ်လာ၍တုံ့ပြန်ကာလိုက်လေသည်ထိုအခါသိငှက်သည်မုတ်ဆိုးတယောက်ဖြစ်၍လေးနှင့်ပြစ်မြည်ဟုချိန်ရလျာနောက်မှကျွဲတကောင်ကဝင်လာ၍ခတ်လိုက်သောကြောင့်ပြက်လက်လန်လျက်ရှိသောမုတ်ဆိုး၏မျက်နှာကိုတေချာစွာကြည့်ရှုရာတွင်မင်းသားလေးပင်ဖြစ်နေကြောင်းတွေ့ရသည်နောက်တစ်ခန်းတွင်မူကားစန္ဒာဒေဝီမင်းသမီးသည်အသက်ငွေ့ငွေ့သာရှိနေသောမင်းသားလေးအနည်းတွင်ငိုယိုကာဒူးထောက်လျက်မောင်တော်ကလွဲရင်စက်ကြမင်းကိုတော်လဲအလိုမရှိကြောင်းယခုဘဝ၌မပေါင်းရလျက်မောင်တော်လူမဖြစ်မချင်းအတတ်နှင့်စောင့်နေမျှော်နေမည်ဖြစ်ကြောင်းစက်ကြမင်းကမောင်တော်ကိုအတင်းတတ်နိုင်တော်လဲမိမိကိုမူကားအတင်းချက်ကြိုက်အောင်မပြုတ်လွတ်နိုင်ကြောင်းမောင်တော်သည်လူဘဝရရှိသောအခါတွင်ယခုရုပ်ဆင်းသဏ္ဍန်တိုင်းရှိ၍မိမိနှင့်မြည်သည့်နီးနှင့်မဆိုစုံစည်းစေရအောင်သစ္စာထိတ်ထန်ပြည့်ရမည်ဖြစ်ကြောင်းစသဖြင့်ဖွဲ့နှွဲ့ငိုယိုမှားထားလျက်ရှိသည့်များကိုတွေ့ရသည်နောက်တခန်းတွင်မူကားပထဝီမြေကြီး၏အလွန်နှင့်နယ်ကျယ်ဝန်းလှသောဥမေလှန်ကောင်းကြီးတစ်ခုအတွင်တွင်စန္ဒာဒေဝီနှင့်မဟာဒေဝီတို့သားဖနှစ်ယောက်သည်တမဏိကဲ့သို့ပြောင်းလဲ၍မန်ကဲ့သို့ဖောက်ထွင်းမြင်နိုင်သောတတ္တုဝလုံကြီးများကိုဝတ်ဆင်လျက်ရပ်နေကြစဉ်မန္တလေးတောင်လုံးတမျှကြီးမားလာသောမီးလုံးကြီးတစ်ခုသည်မိုးချုံတန်ထက်
စေစားလောက်မကကျေလောင်စွာသောအတန်တို့ဖြင့်မြည်ဟီလျက်ခြာလပတ်လေကတဖြည်းဖြည်းတရွေ့ရွေ့ရှေ့သို့လိမ့်၍လာနေတော့သည်နောက်တခဏ၌လျက်စစ်ရောင်ထက်စေစားမကတောက်သောအလင်းရောင်ကြီးရုတ်တရက်ဖြစ်ပေါ်လာသည်ဖြင့်ကျွန်တော်တို့မှမကြည့်နိုင်သည်နှင့်မျက်စိများကိုမှိတ်လိုက်မိကြရာတပံဖွင့်ကြည့်လိုက်သောအခါ၌အလုံးစုံကွဲပြောက်သွား၍မောင်တိရှိနေလေတော့သည်ဒုက္ခနာ၌စန္ဒာ TV အတန်ဖြင့်ဤဒီကခမဲတော်သည်ကဘာချိန်သည်ကိုပြောင်းလဲသည့်လျှို့ဝှက်သောပညာကိုအသုံးပြုခြင်းအပြင်မြေကြီးကိုတမုဒ္ဒရာဖြစ်စေ၍တမုဒ္ဒရာထဲ၌ကုန်းပေါ်အောင်ဖန်ဆင်းလိုက်ခြင်းဖြစ်သည်ဟုပြောပြသည်ကိုကြားသိရသည်နောက်တခဏ၌ကလောတရာကြောင့်မဲ့ဖွယ်ကောင်းလာသောအခန်းတစ်ခန်းကိုတွေ့မြင်ရသဖြင့်ကျွန်တော်တို့သုံးယောက်မှတယောက်လက်ကိုတယောက်စုပ်ကင်ထားကြသည်တမုဒ္ဒရာရေမျက်နှာပြင်ကြီးသည်အလွန်ကြီးမားသောရေနွေးအိုးကြီးသဖွယ်ပော့ပော့ဆူလျက်ရှိရာမှတောင်လုံးမကသောလှိုင်းလုံးများသည်မြေပေါ်သို့လှိမ့်၍လှိမ့်၍တက်လာလျာတိုက်တာနေအိမ်များသည်ကလေးတငယ်များဆော့လုတ်ကစားသည့်စက်ကူဖဲချက်အင်္ဂလိပ်များသဖွယ်တဖြုတ်ဖြုတ်ပြိုလဲကြကုန်တော့သည်မိတော်ကြီးများမှလည်းအခိုးငွေများသည်အထက်ကောင်းကင်သို့တိုင်အောင်ပန်းလျက်ထွက်ကုန်သည်လူများသည်ပေးဆိတ်တွင်ကိုရေနှင့်လောင်းလိုက်သောအခါကဲ့သို့ထိုမဤမှပြေးလွှားကြ၍မြင်သောနေရာများတွင်စူယုံတွယ်ကက်ကာရှိနေကြသည်ထိုအချင်းရာကိုတွေ့မြင်ရသောကျွန်တော်တို့မှကဘာပစ်ချင်းတစ်မျိုးပြီလောဟုအောင်းမိမိကြသည်နောက်ဆုံး၌လှိုင်းလုံးကြီးများသည်တောကြီးများမြို့ကြီးများတောင်ကြီးများမကြံလွှမ်းမိုးဖို့သွားရလေရာတခဏချင်းပင်ရေပြင်ကြီးပကတိဖြစ်သွားတော့သည်၎င်းရေမျက်နှာပြင်ကြီးအတွင်တခုတည်းသောနေရာတွင်ကျုံးလေးတစ်ချုံပေါ်ထွန်း၍ကျုံးဤအလယ်၌တောင်ကြီးတစ်လုံးပေါ်ထွက်နေရာတောင်ကြီးအောက်တွင်ရှိသောကိုကြီးများထဲမှစန္ဒာတီဗီတို့တားဖနှယောက်ထွက်လာကြသည်ကိုမြင်ရသဖြင့်ထိုကျုံးကကျွန်တော်တို့ယခုရောက်ရှိနေသောကျုံးပင်ဖြစ်ကြောင်းသိရှိနိုင်ပေသည်ဖြစ်ရလက္ခဏာရှိသည်ကကဘာဟောင်းမှအနှဲ့ငယ်ကျွန့်ကြံနေသောလူတစုသည်ကုန်းပေါ်နေရာများသို့ကံအားလျော်စွာစားရောက်လာကြခြင်းအပြင်လူသည်များပေါက်ဖွားလာကြဟန်တူသည်ကဘာကြီးနှမြုပ်သွားသည်ကိုမြင်ရပြီးသည့်နောက်စန္ဒာတီဝီအတန်ဖြင့်စက်ကြမင်းဟာဘယ်လိုပင်ဘုံကြီးတော်လဲကဘာချင်းသည်ကိုလွှဲပြောင်းနိုင်သည့်အတက်ကိုတက်သောခမဲတော်၏ပညာစွမ်းကိုမခံမရနိုင်ကြောင်းမြင်ကြရပြီမို့လို့ဟုပြောလိုက်ရာကျွန်တော်တို့မှပြည်ရန်စကားလုံးရှာမတွေ့သောကြောင့်စိတ်စိတ်သာနေလိုက်ရသည်နောက်တခါ၌ကကျွန်တော်တို့ဝင်လာခဲ့သောဂူကြီးအတွင်မဟာတေဝသည်စန္ဒာတီဝီကိုမှန်ကောင်းတဲ့သို့တွင်ပြီးနောက်ခေါင်းရင်းတွင်ထိုင်ကစန္ဒာတီဝီလက်ကိုကင်လျက်အတာတပတာတကမထံစီပြတ်နေရန်တူပြီးရာစန္ဒာတီဝီအိပ်ပျော်သွားသောအခါတွင်မှန်ခေါင်းကိုပိတ်၍အခြားမှန်ခေါင်းတစ်ခုထဲသို့၎င်းကိုယ်တိုင်ဝင်လေ၏ထို့နောက်မှန်ခေါင်းကိုပိတ်၍ရင်ဘတ်ပေါ်တင်လျက်အသက်မှန်မှန်ရှူရှိုက်နေရန်တူပြရာနောက်ဆုံးတွင်မဟာတီဗီလည်းအိပ်ပျော်သွားသည်နောက်ဆုံး၌ကရုပ်ရှင်သဖွယ်မြင်ကြရသောအချင်းအရာများသည်ကွယ်ပြောက်သွား၍ကျွန်တော်တို့သုံးယောက်သည်စန္ဒာတီဗီရှိတွင်ထိုင်လျက်ရှိကြရာစန္ဒာတီဗီကကိုင်းရှေးအနှောင်းဖြစ်များကိုမြင်လို့အားရကြပြီလားကျွန်တော်ကအားရတာတဲ့ဟိုဘက်တောင်ရောက်နေပါသေးတယ်ကျင်းတ်ပါပြီစန္ဒာတီဗီကတင်းတို့ဘာတွေမြင်ကြရတယ်လို့မဆိုနိုင်ဘူးကျွန်ုပ်ပြရတဲ့လူဖြစ်တော့လေတင်းတို့မြင်နေခိုက်ကျွန်ုပ်ကိုယ်တိုင်ဘာမှမမြင်ရဘူးထိုခိုက်မှာတင်းတို့ရဲ့စိတ်ဟာကျွန်ုပ်အတွင်းထဲဝင်ပြီးကျွန်ုပ်ရဲ့စိတ်ကတင်းတို့အတွင်းထဲဝင်နေရတယ်ကျုပ်တို့မှာထိုစကားကိုကြားရတော့အခါ၌နားမလည်အောင်ဖြစ်နေသည်မြင်အောင်ပြနိုင်ပါလျက်နဲ့ပြသူကမမြင်ရဆိုခြင်းမှာအံ့ဖွယ်ရာတစ်ခုဖြစ်နေတော့သည်ကိုသားမြက်ကဒီဟာဘယ်လိုလုပ်ပြီးပြတာလဲစန္ဒာတီဗီကမိုးပေါ်မှာကျဲတလုံးကိုတင်ယခုမြင်ရလေထိုးကျဲသည်ယခုရှိနေတယ်လို့ဆိုနိုင်ပါသလားကိုသားမြက်ကအလင်းရောင်ဟာအနည်းဆုံးကျဲမှမြေကြီးသူရောက်အောင်၄နှစ်လောက်လာရတယ်ဆိုတော့ယခုရှိတယ်လို့မဆိုနိုင်ဘူးလွန်ခဲ့တဲ့၄နှစ်လောက်ကထိုကျဲရှိဘူးတယ်လို့ဆိုရမှာပေါ့စန္ဒာတီဗီကခက်ကာလာလူများလဲဓာရီနားလဲကြသလားပဲဒီတော့ကအဖြစ်ပြက်တခုဟာယခုဖြစ်ပြက်ဖြစ်ပြီးတဲ့နောက်မှာကွယ်ပြောက်သွားတယ်မဟုတ်ဘူးလွန်ခဲ့တဲ့လေးနှစ်ကရှိခဲ့ဘူးတဲ့ကျဲကိုယခုမြင်ရတဲ့နေတူလွန်ခဲ့တဲ့အဖြစ်ပြက်တခုကိုပညာတတ်သူများက
ယူပြီးပြတတ်လေယခုဖြစ်ဖြစ်နေပြီတကယ်တို့မြင်နိုင်တယ်သဘောကျရဲ့လားကိုသားမြတ်ကရေးရတော့သဘောပေါက်ပါရဲ့စန္ဒာတီဗီကဒီပြင်ကောဘာများမေးချင်သေးလဲကျွန်တော်ကမေးစရာမရှိပါဘူးကျွန်တော်တို့ကိုပြန်ပို့ပါတော့ထို့နောက်စန္ဒာတီဗီသည်ကျွန်တော်အားလာခဲ့သည့်နေ့အတိုင်းဓာတ်လေကလမ်းမလိုက်ပို့လေရာကျွန်တော်မှမူမြင်ခဲ့ရသောရုပ်ရှင်ကအဖြစ်အပျက်များအနေနဲ့စန္ဒာတီဗီနှင့်ချက်ကြသည်ဆိုသောမင်းသားလေးအဖြစ်အပျက်မှာတကယ်ဧကန်အမှန်ဖြစ်ခဲ့သလားမှန်ခဲ့လျင်စန္ဒာတီဗီသည်မင်းသားကိုဆွဲလန်းလျက်ပင်ရှိသေးသလားဒိုမင်းသားနှင့်ကျွန်တော်ဤမျက်နာတူနေခြင်းမှာမတော်တဆဖြစ်သလားတူတိမဟုတ်ကျွန်တော်ဒီပင်ဒိုမင်းသားဝင်စားခြင်းလေသလားအကယ်၍လူဝင်စားဖြစ်ခဲ့လျင်စန္ဒာတီဗီရိပ်မိသိရှိလေသလားဟူသောအကြောင်းအရာများကိုစဉ်းစားလိုက်လာခဲ့လေသည်အခန်းဆက်နှင့်ကျွန်တော်တို့သည်ဂူဝါသို့ပြန်ရောက်ကြသောအခါလူရိုင်းပင်သည်ကျွန်တော်တို့မရှိခိုက်တွင်ရိတ်ခါများပို့ထားခဲ့ရုံမျှမကတရွတ်တဲလီတဲကိုလည်းတောင်ကပန်းရံတွင်ကက်လျက်စောက်ထားခဲ့သည်ကိုတွေ့ကြရလေသည်ခုမှကက်တာတဲကိုရံအတွက်အလွန်နှွေးတော်လဲကြာရှည်စွာနေထိုင်ဖို့မကောင်းရာကကျွန်တော်တို့သည်တဲတဲ့သို့ဝမ်းမြောက်ဝမ်းသာရွှေ့ပြောင်းနေထိုင်ကြလေသည်အစအစစားတော့ကြတော့အခါ၌မူကျွန်တော်တို့မှာအာယုဝနရေဤတကိုးတက်တိမကုံသေးသည်နှင့်ယင်ပြည့်တကဲ့သို့ရှိနေ၍အစာမဝင်ပဲရှိနေကြသည်တို့ရတွင်ထိုအတွက်ကြောင့်ခွန်အားဆော့ရုပ်ခြင်းမရှိသည့်အပြင်ယခင်ငှားထက်ပင်တောင့်တင်းတန်ပါလေရှိကြသည်ကိုတွေ့ရသောကြောင့်ထိုရေပန်းဤတကုအာနိသင်ကြီးကိုရိပ်မိကြလေသည်ထို့နောက်တရေတမောအိတ်ကြ၍အိယာမနိုးကြလက်သောစန္ဒာတီဗီသည်အဝဲအစားတစ်မျိုးလဲလှယ်လျက်ကျွန်တော်တို့ထံပေါက်လာလေရာ၎င်းဤအဝဲများမှာလေတိုင်းလေတိုင်းအလွန်လှပစမ်းကြဲတော်လဲမြည်သည့်နေရာမှရခဲ့၍ထိုမြောက်လောက်အချိန်ကာလကြာရှိခံအောင်မြည်သူသောနှီးဖြင့်တင်းစီထားသည်ကိုကျွန်တော်တို့မသိရပေကျွန်တော်တို့သည်စန္ဒာတီဝီရုပ်အစ်စ်နှင့်၎င်း၏အဝက်တန်စာများလိုက်ရောသည့်အဖြစ်ကိုချီးမွမ်းသောအားဖြင့်ငေးမောကစိုက်ကြည့်ကြသောအခါစန္ဒာတီဝီမှာယောက်ျားတို့၏ချီးမွမ်းခြင်းကိုနှစ်သက်တတ်သောမိန်းမတို့၏ထုံးစံအတိုင်းအလွန်ကြည်နူးနှစ်သိမ့်သောအမှုအရာနှင့်ဝင်၍ထိုင်လေသည်ထိုင်မိသည်နှင့်တပြိုင်နက်စန္ဒာတီဗီကကျွန်တော်တို့တိုင်းပြည်မှမြန်မာမိမများဝက်စားဆင်ရင်ပုံအကြောင်းကိုမေးမြန်းလျာကျွန်တော်ကကွယ်လွန်သူဇနီးမအောင်ကြည်ဓာတ်ပုံကိုတတိယသည်နှင့်ရွတ်ဖြင့်တက်တာလေးထဲမှထုတ်၍ပြသည်တေချာစွာခြေဆုံးကောင်းဆုံးကြည့်ပြီးနောက်စန္ဒာတီဗီကတိတ်ချစ်စရာကောင်းတဲ့မိမပဲဆွဲလဲဆွဲလောက်ပါပဲနော်ဆွဲရမဆွဲဘူးဆိုတာဘယ်နည်းနဲ့သိနိုင်မလဲစန္ဒာတီဗီကပြုံးလျက်ဒီပြင်လူရဲ့စိတ်ကိုမသိရင်ရှိရမယ်ရှင်းစိတ်ကိုတော့ကျမကပရပိုက်တဲလှမ်းကြည့်ထားတယ်လို့အကုန်သိတယ်ကျွန်တော်ကသူတစ်ပါးတည်းဘာကြောင့်ကျွန်တော်ပို့ပြီးသိရတာလဲစန္ဒာတီဗီကဓာတ်မှာဖိုးနဲ့အမရှိတယ်လို့တတော်ဝါမှာလဲသူအတွဲနဲ့သူအဖိုမဆိုတာရှိတယ်စန္ဒာတီဗီကဖနက်ကလေးကိုမြှောက်လျက်ဒီဖနက်မှာနှစ်ဖက်ပြမတရံဖြစ်တတ်တယ်မဟုတ်လားအဲ့လိုပေါ့ဓာတ်တဲ့ကြီးစမ်းပါဦးဒီမှာသူ့မှာလဲမြေခုံးနှစ်ဖက်ချားမှာမှဲ့ကလေးမဟုတ်လားကျွန်တော်ကဟုတ်တယ်ဒါကြောင့်ဒီတစ်ချက်မှာတိတ်ထူးတယ်လို့ကျွန်တော်စဉ်းစားဘူးတယ်စန္ဒာတီဗီကမျက်လုံးချင်းကောကျွန်တော်ကကြီးပုံရဲ့မျက်နှာထားပုံရဲ့တိတ်ထူတာပဲနို့ပေမဲ့မောင်းကြီးရဲ့မျက်လုံးကစန္ဒာတီဗီရဲ့မျက်လုံးလောက်မကြည့်တတ်ဘူးစန္ဒာတီဗီကမတ်တက်ရက်ပြလေအရမ်းမောင်းခြင်းကဟိုကနည်းနည်းလေးနှိမ့်နေစန္ဒာတီဗီကစဉ်းစားတွေးတော့ပြီးနောက်စကားပြောရင်ပြုံးပြီးပြောတတ်တယ်မလားဟုတ်ပါတယ်ဘယ်ဘက်ခြေစလုံးလေးနည်းနည်းလောက်မသိမ့်ဘူးလားကျွန်တော်ကရုတ်တရက်သတိရလာ၍အော်ဟုတ်တယ်မဆူစရောက်လေးသိမ့်တယ်စန္ဒာတီဗီကငငယ်တော့လက်တွန်းလဲကြိတ်မိလို့မဟုတ်လားကျွန်တော်ကအန်အောစွာနဲ့ပြောသင်ကြတယ်ဒါထက်ဘယ်နဲ့လို့ပြီးတော့သိနေလဲစုံနိုင်မှုလေစိတ်ထဲမှာထင်မြင်လာလို့မေးစမ်းကြည့်ရတာပါကျွန်တော်ကရုတ်တရက်အကြံတစ်ခုရသည်နဲ့ဒါထက်နေစမ်းမအောင်စန္ဒာတီဗီနှစ်ပေါင်း6ဂရီကျော်ကျော်လုံးမှာမှန်ကောင်းတဲ့မှာအိမ်နေတော့ဝိညာဉ်ကရောဒီလိုပဲအိမ်နေရောလားခမဲတော်များ
ပြောတန်ကြဘူးတာဝိညာဉ်ကတော့ဒီအတော်အတွက်မှာဟိုဘဝဒီဘဝရှောက်ပြီးဝင်စားနိုင်တယ်တဲ့တခုကျွန်တော်မေးတော့မယ်နော်မေးပါမေးပါဟိုတုန်းကစန်တာ TV မှာချစ်ကြိုက်ဖူးပါသလားစန်တာ TV ကရဲလေးရဲ့ဒီလက်ထက်ကလူတွေဟာတဲရိုင်းပါလားမိမပြူတယောက်ကိုဒီလိုမေးခွန်းမြွတ်တာမေးဝင်တယ်ကျွန်တော်ကခွင့်ပေးလို့သာမေးရခြင်းဖြစ်ပါတယ်စန်တာ TV ကမျက်နှာပိုးတက်လေးချစ်ကြိုက်ဖူးတယ်လို့တရေးတရေးတော့ထင်မြင်မိတာပါပဲကျွန်တော်ကဟိုလူဟာဘယ်သူနဲ့တူပါသလဲစန်တာ TV ကကိုတင်လိုက်လို့မျက်စိနှလုံးနရွတ်နှစ်ဖက်နယ်လိုပဲထင်ပါတယ်ဟုရှော့ရှော့လိုက်တော့လေရုပ်ရှင်ကအချင်းအရာကိုထောက်ချင်းအဖြစ်တစိတ်တေတာမှတ်မိသည်ဟုကျွန်တော်တွေးမိသည်အထက်ပါစကားများကိုပြောဆိုနေကြစဉ်ကိုဖူးညိုနဲ့ကိုသားမြတ်တို့မှာတယောက်ကိုတယောက်ရိတ်ရိတ်ပြ၍ထားသွားကြလျာ၎င်းတို့ပြန်လာကြတော့အခါကျွန်တော်နဲ့စန်တာ TV တို့မှာရှေးခက်ကလူအများကြောင့်နဲ့ယခုခက်မြန်မာပြည်မှလူများအကြောင်းကိုတလက်စီပြောပြလျက်ရှိနေကြသည်။နောက်တနေ့၌ကျွန်တော်တို့သည်လူရိုင်းများရှိရာဘက်သို့လေကလေးဖြင့်တွားရောက်လဲပတ်ကြရာလူရိုင်းဘုရင်သည်ကျွန်တော်တို့အားလောကဝတ်ပြူငါစွာဧကံပြုစုသည်။ဘုရင်နှင့်တကွလူရိုင်းများသည်ထိုညကအဖြစ်ဖြစ်ကိုပုံနာများထံမှကြားသိကြရ၍၎င်းတို့ကိုးကွယ်သောမဟာတေဝနတ်မင်းကြီးကိုယ်တိုင်လူပြည်ကိုဆင့်သက်၍၎င်းကျွန်း၌နေထောင်လျက်ရှိသည်ဟုယူဆရကား၎င်းတို့ကိုမဖမ်းဆားနိုင်အောင်ကျွန်တော်တို့ကထောက်ခံတင်လျှောက်ပေးစီလိုသည်ဖြစ်သောကြောင့်ကျွန်တော်တို့ကိုအတုခရုဆိုက်၍ပြုစုကြ၏ကျွန်တော်တို့သည်လင်းပြန်၏အခြေအနေကိုကြည့်လိုသည်ဖြစ်၍လူရိုင်းပြင်နှင့်အတူတွားရောက်ကြည့်ရှုကြရာတဲ့ရွက်များနှင့်ကောင်းမွန်လုံခြုံစွာဖုံးအုပ်ထားသည်ကိုတွေ့ရသည်အင်ဂျင်စက်ထက်တွင်ဓာတ်ဆီအပြည့်အစုံရှိသည်နှင့်တဲ့ရွက်များကိုဖယ်ရှားကာစက်နှုတ်ကြည့်ရာစက်ကောင်းစွာနိုးသည်ကိုတွေ့ရသည်နောက်ဆုံး၌ကိုသားမြတ်ကကိုင်ဆရာတို့ထွပြို့ဘဲနဲ့သဘောရသည်ဟူ၍ရုတ်တရက်မေးလိုက်ရာကျွန်တော်ပင်လည်းပြေးကျင်တယ်လို့ဖြစ်နေတော့သည်တို့ရတွင်အလုံးစုံခြုံစင်ကျင်လိုက်တော့အခါမဟာဒေဝသဘောမတူခဲ့လျင်မိသည့်နီးနှင်းမြပြေး၍မလွတ်နိုင်ဟုယုံကြည်သည်တကြောင်းအစမ်းသက်များကိုအစအဆုံးတိုင်စုံစမ်းလိုသေးသည်ကတကြောင်းစန်တာတီဗီကိုမရက်တရက်နဲ့ကျိစပြုနေသည်ကတကြောင်ရုပ်ဆော့အစုံအဖျင်းအနေငယ်ချိန်ချွေဆိုင်ရန်ကျွန်တော်၏အကြံပေးချက်ကိုအားလုံးသဘောတူဆုံးဖြတ်လိုက်ကြသည်ကျွန်တော်တို့သည်လင်းပြန်ထားရမှပြန်လာ၍ကိုသားမြတ်မီးရှို့ထားသောနတ်စင်ဤသို့ရောက်ကြသောအခါမျက်နာကိုတရေဖုံးထားသောလူငယ်တစ်ယောက်သည်ခြုံတစ်ခုနောက်မှရုတ်တရက်ပေါ်ထွက်လာ၍လက်တွင်ကင်ထားသောဒုံကြီးတစ်ချောင်းနှင့်ကိုသားမြတ်ကိုပြက်ပေါက်လိုက်ရာကိုသားမြတ်ကိုမထိမှန်ပဲကျွန်တော်၏နဖူးကိုထိမှန်သဖြင့်နေရ၌မူးမေ့လဲကျသွားတော့သည်ထိုအချိန်မှစ၍ကျွန်တော်မှာနိုးတော့သည်မရှိဘဲအိမ်မက်တစ်ခုပြီးတစ်ခုဆက်ကဆက်ကအဆုံးမရှိနိုင်အောင်မြင်မဲ့နေတော့သည်အိမ်မက်ထဲတွင်မအောင်ကြည်သော၎င်းစန်တာတီဗီသော၎င်းနှစ်ယောက်စလုံးတပြိုင်တည်းသော၎င်းမပြတ်အောင်ပေါ်လာကြသည်၎င်းတို့နှုတ်မှပထမ၌တယောက်တစ်ခွဲစီပေါ်လာကြတော့လေအပြည့်သက်ခါနီးတွင်တယောက်ထဲဖြစ်မတတ်ပေါင်းဆက်သွားကြသည်သာများပါသည်တခုသောအိမ်မက်၌ကျွန်တော်သည်မအောင်ကြည်နှင့်ပြန်ပေါင်းထုတ်ရသဖြင့်လွန်တရာကျေနပ်ချမ်းမြေ့လျက်ရှိရာစန္ဒာတူီပေါ်လာသည်နှင့်စိတ်ထဲ၌ရီရီရတာဖြစ်သွားလေသည်မအောင်ကြည်လက်ကိုကင်လျက်စန္ဒာတူီလက်ဖြစ်နေကြောင်းစန္ဒာတူီနှင့်စကားပြောနေစဉ်မအောင်ကြည်ဖြစ်နေခြင်းတခါတရံစန္ဒာတူီကမအောင်ကြည်တန်ဖြင့်စကားပြောနေခြင်းစသည်ဖြင့်တယောက်နှင့်တယောက်အမြဲလိုပင်ရောရှက်ပူပေါင်းလျက်ရှိသည်ကိုတွေ့ရသည်အိမ်မထဲ၌ထူးခြားသောအချက်တစ်ခုမှာမအောင်ကြည်အားကျွန်တော်ကချစ်ခင်ကျင်နာခြင်းကိုစန်တာ TV ကမနာလိုဝန်တိုခြင်းမရှိစန်တာ TV အားကျွန်တော်ကချစ်မြတ်နိုးခြင်းကိုမအောင်ကြည်ကညူဆူခြင်းမရှိသည်ကိုတွေ့ရခြင်းပင်ဖြစ်သည်မအောင်ကြည်နှင့်စန်တာ TV တို့အကြောင်းများကိုအဖန်တလဲလဲထက်ခါထက်ခါအိမ်မက်မက်ခဲ့ပြီးနောက်ကျွန်တော်သည်တတိယလာသည်နှင့်မျက်စိဖွင့်ကြည့်လိုက်သောအခါတက်ခတ်တဲကလေးအတွင်အိတ်လျက်ရှိ၍အနီး၌စန္ဒာတီဝီစောင့်လျက်ရှိသည်ကိုတွေ့မြင်ရသည်ကိုသားမြတ်နှင့်ကိုဖူးညိုတို့မှညောင်းညာသည်နှင့်လမ်းလျှောက်ထွက်သွားကြသည်ဟုစန္ဒာတီဝီကပြောပြသည်အနေငယ်ခွန်အားပြင်းတင်လာသောအခါစန္ဒာတီဝီအားမေးမြန်းစုံစမ်းကြည့်သည့်အားဖြင့်သိရှိရသည်ကအ
အိယာထဲမှာမထနိုင်ပဲကျွန်တော်လဲလျက်နေသည်မှာနှစ်လခန့်မြောက်ကြာပြီဖြစ်ကြောင်းထိုတော်တွင်၌သေတော်မီကဲ့သို့သုံးလေးချိန်မြောက်မှတ်ထင်ရကြောင်းစင်စစ်မှာမဟာဒီဝ၏စေးစွမ်းကောင်းကိုမမီဝဲခဲရမူကားကျွန်တော်သေသည်မှာအတော်ကြာခဲတော်မီဖြစ်ကြောင်းမဟာဒီဝထံမှစေးစွမ်းကောင်းရရှိခဲ့ပုံအကြောင်းကိုပြောပြသည်မှာလူအနည်းတွင်စန္ဒာဒီဝီသည်နေရောညပါစောင့်ချက်ပြုစုနေသည်ကိုမဟာဒီဝသိသည်နှင့်အဘဲကြောင့်သစိမ့်ပြင်ပြင်တယောက်ကိုထိုမြလောက်ဂယူးဆိုင်လျာတနည်းဟုမေးချောင်းတွခါစန္ဒာဒီဝီကမတော်တဆဤလူသေဆုံးသွားခဲ့လေလူပြည်၌ဘယ်တော့မှချမ်းမြေ့ပျော်ရွှင်စွာနေနိုင်တော့မည်မဟုတ်သောကြောင့်ခမဲတော်ထံ၌ရှိသောစေးစွမ်းကောင်းကိုတိုက်ကျွေးကုသမည်အကြောင်းနှင့်တောင်းမှန်ကြောင်းမဟာဒီဝကဧည့်သည်တယောက်မကသုံးယောက်တေဆုံးသွားကြစေကမူလဲကိစ္စမချေကြောင်းပြန်ပြောသောအခါစန္ဒာဒီဝီကအကယ်၍စေးစွမ်းကောင်းကိုထုတ်၍မတိုက်သည့်အတွက်ကြောင့်လူနာတေဆုံးသွားခဲ့မှာမူခမဲတော်နှင့်အတူမနေတော့ဘဲရောက်ရပေါက်ရသို့ထွက်သွားတော့မည်ဟုပြောကြောင်းနောက်ဆုံး၌ဤလူနာအသက်ရှင်ခဲ့လျင်ခမဲတော်နှင့်ဘယ်တော့မှမခွဲခွာတော့ပါဟုစန္ဒာဒီဝီကဂရိသစ္စာထားလိုက်ရာတွင်မှမဟာဒီဝသည်ပရံပြားကျုံ၌ထဲထားသောစေးစွမ်းကောင်းသုံးလုံးကိုအာယုကုဏရေနှင့်ရောဆက်၍တိုက်ကျွေးခဲ့ကြောင်းထိုနေ့မှစ၍လူနာမှာတနေ့တခြားယောဂါတက်တာလာရခဲ့ကြောင်းများနှင့်စန္ဒာဒီဝီကပြောပြလေသည်နောက်ဆုံး၌ကျွန်တော်ကတခုမေးစမ်းပြစီ ਉ ကျွန်တော်တို့စန္ဒာဒီဝီကယခုလောက်အရေးတူပြုစုစောင့်ရှောက်ရုံများမကခမဲတော်ကိုတောင်းစန့်ကျင်ဘက်ပြုလုပ်ခြင်းဟာဘယ်လိုအကြောင်းကြောင့်ပါလဲဟုမေးလိုက်သောအခါစန္ဒာဒီဝီကဖနှက်ဟာတစ်ဖက်တည်းရှိနေလင်ဘာသုံးကြမလဲဟုပြောပြောဆူဆူနဲ့တဲတဲမှထွက်သွားတော်သည်အခန်းဆက်သောကျွန်တော်မှာတတိပြန်လည်လာသည့်နေ့မှစ၍အာယုဟုနာရေကိုနေ့စဉ်ပုံမှန်တောက်သုံးမိဝဲခြင်းအဖြစ်ရစ်တတတပတ်အတွင်း၌ပင်ရှေ့ယခင်ကကဲ့သို့လူကောင်းပဂတိဖြစ်လာခဲ့သည်နဖူး၌ဒုံမှန်ထားသောတန်ရာမှလည်းကိုယ်တော်မြတ်၏ခွဲစိတ်ကုသခြင်းအတက်ဆွမ်းကြောင့်အမာယုခလိထင်ယုံမြလောက်သာကြံရစ်ပေရာထိုအတွက်ကြောင့်လူရုပ်မပြည့်ဟုစန္ဒာဒီဝီကပြောသဖြင့်လဲစိတ်အေးချမ်းလာမိသည်ထိုတော်တွင်၌ကိုယ်တော်မြတ်နှင့်ကိုဖူးညိုတို့ဖွင့်ဟပြောပြသဖြင့်သိရသည်မှာတို့သူနှစ်ယောက်တို့သည်ကျွန်တော်မကြမ်းမမာသည့်အခိုက်တွင်နေစဉ်နှင့်မြလာရောက်ပြုစုသောစန္ဒာဒီဝီရုပ်ဆင်းတံကိုနီးကပ်စွာတွေ့မြင်ရခြင်းအဖြစ်မချုပ်တိနိုင်အောင်ချက်ချက်စုံမဲလာသည်နှင့်တယောက်တလှည့်စီလူပြိုလှည့်စကားပြောကြကြောင်းစန္ဒာဒီဝီကမူမိမိအားချက်ချိုက်စုံမဲ့သည်ဆိုခြင်းသည်မိမိရုပ်အဆင်းကိုတကယ်သဘောရုံနဲ့ချီးကျူရာရောက်သည့်အတွက်ကြောင့်စိတ်ဆိုးရန်တစုံတရာမျှမရှိနှစ်သိမ့်ကျေနပ်ဖို့သာရှိကြောင်းနဲ့ဝန်ခံ၍၎င်းတို့၏မြတ်တာကိုတုံ့ပြန်ခြင်းဟာမတတ်နိုင်သည့်အတွက်ကြောင့်သာလျှင်ဝမ်းနည်းသည့်အဖြစ်ကိုပြောပြကြောင်းထို့ကဲ့သို့လူပြိုစကားပြောပြီးနောက်၌လည်းစန္ဒာဒီဝီသည်ဒိုလူနှောက်တို့အပေါ်တွင်အနေငယ်မြအမူအရာပြောင်းလဲခြင်းမရှိဘဲလူနာကိုပြုစုမြဲတိုင်းလာရောက်ပြုစုချောင်းများနှင့်တယောက်စီပြောပြကြသည်ကိုသားမြတ်ကမူမရလို့ရှစ်ပြည့်ပြောပြတာမဟုတ်ပါဘူးကိုတင်နိုင်ရဲ့မန်တဲ့အတိုင်းပြောရရင်တော့မကြုံဘူးမတွေ့ဘူးအောင်ချောလွန်းလှလွန်းလို့ကိုကိုကိုမချုပ်တိနိုင်တဲ့အတွက်ပြောလိုက်မိတော့လေကြို့လို့မလိုက်ဖဲနဲ့ယခုလိုညှင်းပယ်လိုက်ခြင်းဟာကြို့ဖို့ကောင်းတယ်လို့စဉ်းစားမိပါတယ်ဘာကြောင့်လဲဗျမန်တဲ့အတိုင်းဖွင့်ပြောရလဲဒီမိမဟာလူသားစင်ဆက်ဟုတ်ကောင်းမှဟုတ်မဲ့ထင်တယ်လူဆက်မဟုတ်လို့တပုံသားနဲ့တပုံသားမြတ်တာမျှကြလေဘယ်မှာစိတ်ချမ်းသာတယ်လို့ရှိနိုင်မလဲဗျဒါကြောင့်ကြွတော့မရတာပဲကောင်းကောင်းလို့ထင်မိတယ်ကိုဖူးညိုကလည်းအင်္ဂလိပ်စကားပုံတစ်ခုမှာမြေခွေးကစပြက်တိကိုခူးလို့မမီတော့ချင်တယ်လို့ပြောတယ်ဆိုတယ်မဟုတ်လားကြွတ်ကလည်းမြေခွေးလို့ဆိုချင်းဆိုတော့သူကပြန်မကြိုက်တာခက်ကောင်းကောင်းလို့ပဲအောက်မိတယ်။ဘာကြောင့်လဲဗျာ။ဟင်းသာငင့်တဲ့လက်ထားနဲ့ခြင်သိနဲ့ခွေးနဲ့ကင်းတရားနဲ့မြောင်းနဲ့စုံဖက်ဖို့ဘယ်မှာရနိုင်မလဲဗျာ။ဒီတော့အုံးသီးကိုမခွဲနိုင်တဲ့မြောက်ကိုတကယ်လို့ရတာမှတရေတမြများနဲ့ဖြစ်နေုံရှိမှာပဲဗျာ။ကျွန်တော်ကခမားကဟင်းသာငင့်လားသို့မဟုတ်ခြင်သိလား။ကိုဖူးညိုကတော်စမ်းပါဗျာ။စောစောစီစီကတတိရတဲ့လူကိုပြောင်းချောချောလုပ်ပြီးသင်္ကန်းစာမယူလိုက်လေတော်တော်ကြတော့ခမရဒုက္ခရောက်မယ်ကျွန်တော်ကဖွင့်ပြောပြီးမှတော့တဲမစောလာပါအောင်ဆရာကြီးရဲ့ကိုဖူးညိုကဒါဖြင့်ခမရလဲကျွတ်တူလမ်းရောက်လိုက်ချင်လိုက်ချေအောင်တော့လေ
ဆင်ဆက်တော့ကစန္ဒာတီဗီက၎င်းတို့အားမျက်နှာသာပေးဘူးသည်မပေးဘူးသည်ကိုအပါထား၍စန္ဒာတီဗီကိုနေ့စစ်ရက်စက်၃ရက်ခန့်မြောက်နီကတ်နီနော်ဆက်ဆံခွင့်ရခဲ့လင်အသက်80ကျော်အဖိုးကြီးတယောက်ပင်ဖြစ်လင်လူမျိုးစကားမပြောဘဲနေနိုင်မည်မဟုတ်သောကြောင့်တငယ်ချင်းနှစ်ယောက်၏အပြုမူကိုအပြစ်ဆိုဖွယ်ရာမရှိပါဘဲဒိုလိုနီယောက်တို့သည်ထိုအချင်းရကိုကျွန်တော်ကတလဲစီဖွင့်ဟဝန်ခံခြင်းပြုပါတော့လေ၎င်းတို့ချင်းချင်းမူကရှစ်ဟန်တူသည်ဖြင့်ဖွင့်ဟပြောဆိုကြမည်လက္ခဏာမရှိကြေကျွန်တော်ကျမ်းမာလာသည့်နောက်မဟာဒေဝသည်ကျွန်တော်ထံသို့ညာတိုင်းလိုပင်လာရောက်၍နှီးနှောတိုင်ပင်လေရှိသည်တငယ်ချင်းနှစ်ယောက်တို့မူကတဲပြင်ဘက်၌အိတ်စစ်ကြသောကြောင့်အဖိုးကြီးလာရောက်ခြင်းကိုမသိလိုက်ကြကြေတညတ၌မဟာဒေဝကကျွန်တော်အားပြောပြသည်မှာမောင်မင်းကိုကြည့်ရခြင်းအဖြစ်ကြီးပွားချမ်းသာတဲ့မျိုးစစ်ကလေးတစိတ္တိတာပါတယ်လို့ကြုတ်ခဲခဲမိတယ်။ကျွန်ုပ်ရဲ့အတက်တင်ပြပြီးတတန်း3 400လောက်ရှေးအောင်လှုပ်ပေးပြတဲ့နောက်သမီးတော်နဲ့ပေးစားပြီးကမ္ဘာအရှေ့ပိုင်းကိုအိုဆိုးစေရလင်ကျွန်ုပ်ရဲ့အဆက်အနွယ်များလောကမှာကြီးပွားထွန်းကားတော်မြင်ရဦးမလားမဆိုနိုင်ဘူး။အနောက်ပိုင်းကလူတွေကိုတော့မောင်မင်းအုပ်ချုပ်လို့မဖြစ်နိုင်ဘူး။ဒီတော့ကျုပ်ကကမ္ဘာချိန်သီးကိုလွှဲပေးပြီးသမုဒ္ဒရာအောက်မှာနှစ်သက်ပစ်လိုက်မယ်။ကျန်တဲ့ရှေးပိုင်းကိုမောင်မင်းတို့ဇနီးမောင်နှံအုပ်စုပြီးနောက်တစ်ဖက်မှာကျုပ်ရဲ့မြေနန်းတက်လို့မို့ကျုပ်ရဲ့အဆက်အနွယ်များကမ္ဘာလောကမှာတဦးတည်းသောထီးဆောင်မင်းအဖြစ်နဲ့တည်နေစေရဖို့ကျုပ်စီမံခြင်းခဲ့တယ်။စသဖြင့်တောက်လျှောက်ပြောပြသောအခါကျွန်ုပ်မှာမကြောက်မနာတော့အောင်ကြီးကျယ်နှင်းနယ်လာသောအကြံမျိုးဖြစ်သောကြောင့်စိတ်စိတ်သာလျှင်နားထောင်နေရသည်။ထို့နောက်ဆက်၍သမီးတော်စန္ဒာတီဗီကလည်းမောင်မင်းပေါ်မှာဟိုတုန်းကမင်းသားလေးနဲ့ပုံမှန်တန်တူနေလေတော့မေတ္တာတက်ဝင်နေရတဲ့တူတယ်။သို့တော့အလွန်ကြီးကျယ်တဲ့ကိစ္စဖြစ်လေတော့စင်စင်ဆာဆာလှုပ်ကြမှတော်လိမ့်မယ်ထင်တယ်။တကယ်ဆိုရင်ကဘာမြေကြီးရဲ့အစိတ်ပိုင်းကိုခြံထားပြီးဘယ်အစိတ်ပိုင်းကိုဖြစ်စီရမယ်ဆိုတာကိုလည်းမြေပုံနဲ့တကွကြည့်ပြီးအလုပ်လုပ်ဖို့ရှိသေးတယ်။ gain အိပ်ပင်တော့ဟုပြော၍ထွက်သွားလေသည်နောက်တညာ၌မဟာဒေဝသည်ကျွန်တော်ထံပေါ်လာပြန်၍ကဘာဤမြည်သည့်အပိုင်းကိုခြံထား၍မြည်သည့်အပိုင်းကိုဖြစ်စီရမည်ဟုသိနိုင်စေသောကကျွန်တော်တို့မြန်မာပြည်သို့သွား၍လေပတ်မြည်အကြောင်းပြောပြလေသည်ကျွန်တော်ကကျွန်တော်ဤလင်းပြန်နှင့်တနေ့၌လိုက်ခဲ့ရန်ပြောသောအခါမဟာဒေဝကလင်းပြန်လဲမလို့သူသွားလို့လည်းယခုချက်ချင်းသွားနိုင်ကြောင်းပြောပြသည်နှင့်ကျွန်တော်မှာအံ့အားသင့်လျက်ငြိမ်ကြည့်နေမိသည်နောက်ဆုံး၌မဟာဒေဝကယခုချက်ချင်းသွားမည်ဟုပြောရာတွင်ကျွန်တော်ကစံပြကြုံတွေ့ဘူးလို့သူတယောက်ဖြစ်တော်လဲစံလုံးအကြီးတည်နဲ့ထိတ်လန့်သဖြင့်နလန်ထူဆလူတယောက်ကိုခေါ်မိအစားကိုဖူးညိုသူမဟုတ်ကိုသားမြတ်ကိုဖြစ်စီခေါ်သွားထိုင်ကြောင်းပြော၍ညင်းဆန်သေးသည်ထို့အခါမဟာဒေဝကသူတို့နဲ့သွားလို့မဟုတ်ဘူးတင်းနဲ့လွတ်လွတ်ရမည်ဖြစ်သောကြောင့်တင်လိုက်ခဲ့ရမည်ဟုပြောရာတွင်ကျွန်တော်ကရုံးဖယ်နေသေးသည်ကျွန်တော်မှာအတင်းဆွဲ၍ခေါ်မိကိုကြောက်တည်နဲ့တဲတဲမှပင်ထွက်ပြေးမည်ပြုသေးရာမဟာဒေဝကကျွန်တော်၏မျက်လုံးကိုစိုက်ကြည့်လိုက်သည်နှင့်ခြေတလန်းမြမလန်းနိုင်ဘဲရက်နေလေသည်။နောက်ခဏ၌မဟာဒေဝသည်ကျွန်တော်၏ပခုံးတွင်လက်တစ်ဖက်တင်လျက်အခြားလက်တစ်ဖက်ဖြင့်မျက်နှာရှိတွင်မြောက်ချီချချီပြုလုပ်လျာကျွန်တော်မှာမူးဝေတကဲ့သို့မိုက်ခနဲဖြစ်သွားပြီးမှအတန်လင်းလာသည်နှင့်မျက်လုံးပွင့်ကြည့်လိုက်သောအခါတွင်ဓာမီတွေဝင်းထိန်လေးရှိသောရွှေကုံစီရီတော်ကိုမြင်ရသဖြင့်အံ့ဩသွားမိသည်။၎င်းနောက်ကျွန်တော်သည်မြည်သည့်နေရာ၌ရောက်နေကြသည်ကိုသိလိုက်သဖြင့်လှမ်းကြည့်လိုက်သောအခါစက်တန်းလျားများနှင့်စက်သားများကိုမြင်ရသဖြင့်ရွှေကုံစီရီတော်ကြီးတောင်ဘက်မှရှိကုန်းမြင့်ကလေးပေါ်တွင်ဖျားဘက်သို့မျက်နှာမူကရက်လျက်ရှိသည့်အဖြစ်ကိုတွေ့မြင်ရသည်။ကျွန်တော်အနီး၌ကမဟာဒေဝသည်ရက်လျက်ရှိသည်။မဟာဒေဝကမိတွေနဲ့ဟာဘာကြီးလဲကျွန်တော်ကကကုတံဂေါနာကိုကတ္တဖဂေါရမဆိုတဲ့ဘုရားလေးစုရဲ့အသုံးဆောင်ပစ္စည်းတွေကိုဌာပနာပြုပြီးတည်ထားတဲ့ရွှေရကုံဆိုတာအဲ့ဒါပဲဒီဟာဘာလို့ဖို့လဲဒီဟာကဗုဒ္ဓဘာသာဝင်များကိုးကွယ်ဖို့ဖြစ်ပါတယ်ဒီဟာကိုးကွယ်တော့ဘာဖြစ်တယ်လဲကုသိုလ်ရပါတယ်ဉာဏ်ကိုးကွယ်ခြင်းမဟုတ်ဘဲသူတို့ပစ္စည်းတွေကိုကိုးကွယ်တယ်လို့ကုသိုလ်ရနိုင်မှာမလားဉာဏ်ကိုပူဇော်ဖို့နားမလည်သေးတဲ့ပါရမီနုနယ်သူများဖို့ဖြစ်ပါတယ်ကုသိုလ်ရတော့ဘာဖြစ်လဲမအိုမနာမတည်တဲ့နေရာကိုရောက်ဖို့အထောက်ပံ့ဖြစ်ပါတယ်
မအိုမနာမသေးတဲ့တရားယခုရှိသေးလားကျင့်စဉ်တရားတော့ရှိပါသေးတယ်ဒီတရားကိုပောက်တဲ့သူများရှိသေးလားရှိမရှိမပြောနိုင်ပါဘူးကျင့်တဲ့သူတွေပေါများသေးတော့လည်းပဲပောက်ရောက်သူအလွန်နှဲပါလိမ့်မယ်ကဘာကိုအုပ်စိုးဖို့စီမံပြီးနောက်သင်တို့တရားအကြောင်းကိုကျွန်တော်စုံစမ်းကြည့်အောင်မယ်ဂိုင်းလာသွားကြအောင်စို့ကျွန်တော်တို့ဒီရှေလင်း6လကြာ၍ Jubilee Hall Town စီသို့ရောက်ကြတော့အခါမော်တာကားတစ်စီးသည်စင်မစင်လန်းယခုပန်ဒရာလန်းဘက်မှရုတ်တရက်ထွက်လာ၍ကျွန်တော်တို့ထံသို့တဲတဲကြီးမောင်းလာရာကျွန်တော်မှာလမ်းဘေးသို့ခုန်ကုလိုက်သည်ဖြင့်လွတ်ယုံလေးဖြစ်သွားသည်မဟာဒေဝမူကားမော်တာကားတဲတဲကြီးဝင်တိုက်ပြီး၎င်းအပေါ်မှနင်းကြော်မောင်းနှင်သွားသည်ထင်လိုက်ရသည်ဖြင့်ကိစ္စချောလိပြီဟုအောင်းမေးမိလိုက်သည်မြို့တော်ပင်ဖြစ်စေကျွန်တော်မှာနေရင်ဌာနဖြစ်သောမြမပြည်သို့ပြန်ရောက်နေပြီဖြစ်သောကြောင့်တောပါသည်ဤဟုအောင်းမိမိသည်တို့ရတွင်မဟာဒေဝမှာဘာမျှဖြစ်မရှိဘဲကျွန်တော်နှစ်ဘေးတွင်ရှောင်မြဲတိုင်းလမ်းလျှောက်လျက်လိုက်လာသည်ကိုတွေ့ရသည်တို့အချိန်၌ဂျူဘလီဟော့တွင်လူများစီကားစွာရှိနေသည့်ဖြင့်မြည်သည့်ပွဲမျိုးရှိနေသည်ကိုမဟာဒေဝကသိလိုသည်ဆို၍အပေါက်မှဝင်ကြစို့ပြောသည်ကျွန်တော်ကပိုက်ဆံမပါကြသည်ဖြင့်လက်မှတ်မပါဘဲဝင်ရမဖြစ်နိုင်ချောင်ပြောတော့လေမဟာဒေဝသည်ယုံပေါက်မှရဲရဲကြီးဝင်သွားလေရာကျွန်တော်လည်းအရေးစွန်ကနောက်မှကပ်လိုက်သွားသည်လက်မဆက်များသည်ကျွန်တော်တို့ကိုမေးလည်းမမေးအရေးလည်းမလုပ်ဘဲထိုင်နေကြတော့ကြောင့်ကျွန်တော်မှဒုတိယအကြိမ်အံ့ဩရသေးသည်ယုံအတွင်းသို့ရောက်သောအခါအင်္ဂလိပ်လက်ဝဲပွဲကျင်းပလေရှိသည်ကိုတွေ့ပြရာဝဲတာဝိတ်တန်ချန်ပီယံဂန်ပုတ်ချက်နှင့်ဒုတိယပြည်သားနေခမန်းတို့ထိုသက်ကြသောအဆိုင်ကိုမြင်ကြရသည်မဟာဒေဝသည်၎င်းတို့ထိုသက်ပုံကိုကြည့်ပြီးနောက်ယခုခက်လက်ဝိတ်တပ်ပုံမှာကျင်လေရာဌာန၌အသင့်အင့်ရှိတော်လဲလက်သီးချက်များမှာအလွန်ပြော့လှကြောင်း၎င်းတို့ခက်ကမူလက်သီးတစ်ချက်လှလှချင်းမိသွားသောလက်ဝိတ်သမားနန်ယိုးကျိုးသည်ဖြစ်စေဥကောင်းခွန်ကွဲသည်ဖြစ်စေမေယိုးကွဲသည်ဖြစ်စေဖြစ်တတ်သောကြောင့်လက်သီးမမိရအောင်အထူးတင်းဆောင်ကတတ်ကြရာကြောင်း၎င်းခက်ကလက်သည့်အထူးပြင်းသောလဝိတ်သမအချင်းချင်းထိုးတက်သောပွဲများတွင်လက်သည့်တစ်ချက်မိလိုက်လျင်၅ပေ၆ပေမြမြောက်တက်သွား၍၁၀ပေ၁၅ပေခန့်လွတ်ဆင်သွားတတ်သောကြောင့်ပွဲကြည့်ပရိသတ်များယခုကဲ့သို့ကြိုးတန်းနေကန့်လျက်မကြည့်ရဘဲကြိုးဝိုင်းပြင်ဖက်အနည်းဆုံး၁၅ပေခွာ၍ထန်ကြည့်ရကြောင်းပြောပြသည်ထို့နောက်ကျွန်တော်တို့သည်ဂျူဘလီဟောယုံထဲမှထွက်လာ၍တန်ကြီးစေပတ်သို့ရှောက်သွားကြရာတွင်ဘုရားလန်းဘူတာသို့ရောက်သောအခါလူကယထာတစဉ်သည်ကြီးမြင့်နိုင်ဘက်မှဝင်လာသည်နှင့်စုံစည်းမိကြသည်ကျွန်တော်ကမိယထာကြောင့်ကိုပြောပြသောအခါဘိုးကြီးကခက်ကာလမိယထာများမှာလွန်တရာစူညံလှကြောင်းရှေးခက်ကမူရေနွေးငွေးကိုလည်းမတုံးထင်းများကြောင်မိသွေးများကိုလည်းမတုံးပထဝီဓာတ်၌ရှိသည့်တင်းမာခြင်းဒီဟုသောအားကိုတေဇောဓာတ်နှင့်ထုတ်၍ဝါရော့ဓာတ်ဖြင့်လှူရှားသွားလာနိုင်အောင်ဖန်တီးနိုင်ကြောင်းလင်းပြန်အစရှိသည့်ယင်အမျိုးမျိုးတို့မှလည်းဤနည်းအတူဓာတ်လေးပါးတို့ကိုအသုံးချခြင်းဖြင့်လှူရှားခြင်းအမျိုးမျိုးတို့ကိုဖြစ်စေနိုင်ကြောင်းနှင့်ပြောပြသည်မဟာဒေဝပြောပြသောစကားများအရဓာတ်လေးပါးသည်ယုတ်တည်းဟူသောလောကကိုအစိုးရသည့်အပြင်ယုတ်တည်းဟူသောလောကတွင်ဓာတ်လေးပါးမှတပါးအခြားအရာဘာမျှမရှိကြောင်းနန္တရားကိုကြွမ်းကျင်သောသူများသည်ဓာတ်လေးပါးအားဖြင့်အလိုရှိရာဖန်တီးနိုင်ကြကြောင်းတို့ရတွင်ယုတ်လောကနံလောကဟူ၍ရှိသည့်အ ਨੇ နံသည်ယုတ်ထက်တကိုးကြည့်၍ယုတ်ကိုနံကအုပ်စီးသောကြောင့်ယုတ်ဓာတ်ပညာအောက်လန့်ပညာဟုခေါ်၍နံဓာတ်ပညာသာလည်းအထက်လန့်ပညာဟုခေါ်ကြောင်းအထက်လန့်ပညာဖြစ်သောနံဓာတ်အကြောင်းလေးလာလိုက်စားသူများမူကားယုတ်ဓာတ်ပညာလောကကိုအနုဘွဲ့သဘောထား၍လူချင်းချင်းဖြစ်စေတော်လဲကျန်တပြေးတယ်မထိုင်ကြောင်းများနဲ့ပြောပြသည်ကျွန်တော်မှာထိုစကားများကိုကြားရသောအခါတင်းကြိုစကားပြောခြင်းကိုနားထောင်ရသောကလေးငယ်တယောက်ကဲ့သို့ဗဇက်ဟားလောင်းနှင့်ငိမောနေလီတော်သည်ထို့နောက်တင်မောစေးသို့ရောက်ကြပြန်၍ရေလဲတွင်စိုက်ထားသောပင်လယ်ကူးတင်မောကြီးများကိုပြကာ၎င်း၏အတုံးကိုကျွန်တော်ကပြောပြသောအခါမဟာဒေဝကကလေးကစားစရာများကိုရပ်၍ကြည့်နေသောလူကြီးတယောက်၏မျက်နှာမျိုးနှင့်နားထောင်နေပြီးနောက်ခက်ကာလလူများသည်
ဖယားသည်ခွန်ကိုလေပမာဏလုပ်၍ကစားနေသောကလေးများသဖွယ်မိမိတို့၌ရှိသမျှသောဝတ္ထုပစ္စည်းလေးတွေနဲ့ညံမီသလောက်ဖန်တီးစီမံရှာပုံကိုပြုံးလျက်ရေကားဖြင့်ချီးမွမ်းပြောဆိုနေသည်ထို့နောက်ကျွန်တော်တို့သည်ဗုဒ္ဓတော်ဘက်သို့လျှောက်သွားကြ၍ကောလတ်တစ်ခုတွင်နိုင်ငံရေးတရားပွဲတစ်ခုကျင်းပနေသည်ကိုတွေ့ကြပေရာကျွန်တော်ကမဲဆန္ဒအကြောင်းနှင့်ဒီမိုကရေစီအကြောင်းကိုပြောပြသည်မဟာဒေဝသည်ကျွန်တော်၏စကားများကိုနားဆိုင်ထောင်ပြီးနောက်ဒီနေ့တစ်ခုတော့ဖြင့်စမ်းပါပြီလေကျွတ်တို့လက်ထက်ကဘယင်လုံးမြစ်လူကိုပဲမဲဆန္ဒနဲ့ရွေးကောက်တယ်လို့ကြားဘူးတယ်သို့တော့အမတ်တွေဘာတွေကိုတော့ဒီနေ့နဲ့ရွေးကောက်လို့လူကရနိုင်မယ်မထင်ပါဘူးအချိန်ကုန်ယုံပဲရှိလိမ့်မယ်ထင်တယ်ကျွန်တော်ကဒီနေ့နဲ့ရွေးလို့ဘယင်ကောင်းရနိုင်လေအမတ်ကောင်းကဘာပြုလို့မရနိုင်ပါလဲမဟာဒေဝကဘယင်ကောင်းရနိုင်တယ်လို့ကြုံမပြောပါဘူးတခါတည်းကမင်းစစ်ပြတ်သွားတဲ့အခါမှာလူအများကျဉ်တတ်အောင်လုပ်ရတယ်နေပါအမှန်မှာတော့လူတွေကရွေးကောက်တင်လို့လူကောင်းရနိုင်တာမဟုတ်ပါဘူးသူ့ဘာသာသူခြုံတက်လာပြီးထက်ရောက်လာတဲ့လူကိုလူတော်လို့ခေါ်ရမယ်တမင်ရွေးလို့ရတာမဟုတ်ပါဘူးထို့အခါကျွန်တော်ကဂျာမနီပြည်၌ဟစ်တလာခြုံတက်လာပုံကိုတတိယသဖြင့်ဟော့ဟုတ်တုတ်တုတ်ပြီလို့ဟုစဉ်းစားမိသေးသည်ထို့နောက်ဟိုတယ်ကြီးများစားစရာဈေးတန်းများဘိုင်းစကုပ်များစသည့်လူစီကားသောနေရာများသို့လှည့်လည်သွားရောက်ကြည့်ရှုကြလတ်သောမဟာဒေဝက "gain ဒီညအဖို့ဒီလောက်တော်ပြီထင်ပါရဲ့"ဟုပြောဆိုလိုက်ရာကျွန်တော်မှာရှေ့လျှောက်၍ဗာမျှတတိမရတော့ပဲကိုဖုညိုကြီးအတန်ဖြင့်ဒီကနေ့ဒီလူအိတ်လာကြီးကလားနေမြင့်လာပြီလေထပါတော့လားကိုတင်လိုက်ရဲ့ဟုခေါ်ကနှိုးသည့်တွင်မှအိယာမထရလိုက်တော့သည်ကျွန်တော်ဒီထိုပြည့်ပြည့်များကိုတငယ်ချင်းနှစ်ယောက်တို့အားပြောပြရာကိုဖုညိုကအလွန်ထူးဆန်းကြောင်းနဲ့ဝန်ခံတော်လဲကိုသားမြက်ကမူ hypnotism ခေါ်စိတ်ညှို့ခြင်းအတက်မြို့များသာဖြစ်သည်ဟုပြောကြသည်ကျွန်တော်ကိုယ်တိုင်မှမူအမှန်ပင်သွားရောက်နိုင်ခြင်းဖြစ်သည်သို့မဟုတ်မျက်လက်ပြခြင်းတမျိုးများသာဖြစ်သည်ဟုမဝေခွဲမဆုံးဖြတ်နိုင်အောင်ဖြစ်နေတော်သည်နောက်ညများတွင်လဲမဟာဒေဝသည်ကျွန်တော်ထံရောက်လာ၍အင်္ဂလန်ပြည်အမေရိကန်ပြည်တရုတ်ပြည်စသည်တို့ကိုတလက်စီခေါ်သွားပြီလျင်ပြသလျာ၎င်းတိုင်းပြည်များသို့ယခင်ကကျွန်တော်မရောက်ဘူးသဖြင့်ဟုတ်မဟုတ်ကိုအမှန်မပြောပြနိုင်ချေအကယ်၍ရောက်ခဲ့ခြင်းဟုတ်မဟုတ်ကိုမဆုံးဖြတ်နိုင်တော့လဲတကယ်ရောက်ရခြင်းနဲ့ခြားနာခြင်းမရှိသည်ကအမှန်ပင်ဖြစ်တော်သည်၎င်းတိုင်းပြည်များ၌တွေ့မြင်ခဲ့ရသောအချင်းအရာများကိုရှေ့လျားမည်ဆိုသဖြင့်အကျယ်တဝန့်ရေးသားဖော်ပြခြင်းမပြုတော့ချေအခန်းဆက်လေးကျွန်တော်ဒီမဟာဒေဝနဲ့အတူလှည့်လည်ခဲ့ရခြင်းအကြောင်းများကိုစန္ဒာတီဝီအားပြောပြတော့အခါစန္ဒာတီဝီမှာကျွန်တော်တို့စိုးရင်ကြောင်းကြခြင်းကင်းဟန်မတူချေစန္ဒာတီဝီကဘာကြောင့်လဲဆိုတော့ယခုလိုလှည့်လည်ရခြင်းဟာရောရောနှံရောသွားရခြင်းမဟုတ်ဘူးနံဝိညာဉ်ကိုထုတ်ပြီးခေါ်သွားရခြင်းဖြစ်တဲ့အတွက်ကြောင့်အလေးချင်းရနေသည့်မဟာဒေဝီအဖို့ကိစ္စမရှိတော့လဲပဲတခါတရံပြုလို့သူများအဖို့မှာရုပ်တွင်းသို့နံဝိညာဉ်ပြန်ဝင်ရမရဘဲဖြစ်ခြင်းဖြစ်တတ်သဖြင့်စိုးရင်ရာချောင်းပြောသည့်အခါတွင်ကျွန်တော်မှာများစွာထိတ်လန့်တွန်းလို့ခြင်းဖြစ်မိသည်ဇန္နာဒေဝီနှင့်ကျွန်တော်တို့မှာကျွန်တော်ကျမ်းမာလာသည့်နေ့မှစ၍နေ့စဉ်လိုပင်တွေ့ဆုံကြရာကျွန်တော်ဤချက်ခန်းကြိုက်ခန်းအကြောင်းကိုရေးသားဖော်ပြရန်အချိန်တန်လောက်ပြီကျွန်တော်မှာဇန္နာဒေဝီကိုပထမကျင်တွေ့မြင်လာရကတည်းကချက်ကြိုက်ဆုံးမခဲ့ကြောင်းကိုစာဖတ်သူတို့ရေးမိကြမည်ဖြစ်ပြရာ၎င်းမြတ်တာထက်မှာတွေးဆောင်ရာဖန်များလေလေတိုး၍တိုး၍ထက်တန်လာလေလေရှိနေပြီတော့သည်ထူးဆန်းသောအချက်တစ်ခုမှာစန္ဒာတီဗီပေါ်၌ဖြစ်ပေါ်လေရှိသောကျွန်တော်၏မြတ်တာထက်မှာမအောင်ကြည့်တဲ့တွေးစဉ်ကမြတ်တာစိတ်ကဲ့သို့လိုင်းတဘူထကြွ၍မနေနိုင်မထိုင်နိုင်မအောင်နိုင်မအီးနိုင်ဝုံဝုံတိုင်းတိုင်းတရောမျောပါမြတ်တာအမျိုးအစားမဟုတ်ချေဤသို့ဆိုခြင်းအပြင်စန္ဒာတီဗီပေါ်၌ဖြစ်ပေါ်ခဲ့သောမြတ်တာစိတ်သည်မောင်ကြီးပေါ်၌ဖြစ်ပေါ်ခဲ့သောမေတ္တာထက်ရောပေါ်သည်ဟုမယူဆသင့်ချေ။စင်စစ်မှာယခင်မေတ္တာသည်ဥပ္ပခာပီတိနှင့်တူ၍ကြံတန်းပေရာ။ယခုမေတ္တာသည်ဖရဏပီတိအလားကဲ့သို့ဂွန်းစင်ထီ၍စိတ်ဝင်ခြင်းတစ်ဖွဲရိုးရင်းချီစီတို့တိုင်အောင်တကိုယ်လုံးစိတ်ဝင်သည်ဟုဖော်ပြရပေမည်။အခြားနည်းအားဖြင့်ဖော်ပြရသောပထမမေတ္တာသည်တသွက်သွက်လှုပ်ရှားသောလှိုင်းချက်ခွက်တစ်ဖွဲရှိနေ၍ဒုတိယမြတ်တာမှာလှိုင်းဤကြီးများနှင့်တူ၍အခြေမြက်ပါလှိုက်လိုက်လဲလဲလှုပ်ရှားလာသည်ဟုဆိုလိုပေသည်
ဒုတိယမေတ္တာသည်အမှန်အဖျင်းယာကစိတ်ကင်းသည်ဟုမဆိုနိုင်တော့လဲပထမမေတ္တာထက်များစွာတန်ရှင်းစင်ကြယ်ပေသည်လာပြင်းနေ့တညာ၌ကျွန်တော်သည်စန္ဒာတီဝီ၏ချိမ့်ဆိုချက်အရာတောင်ထိပ်သို့တက်၍ကြောက်တုံးကြီးတုံးပေါ်တွင်ထိုင်လျက်စောင့်နေရာဒုညတွင်ကျွန်တော်၏မေတ္တာကိုဖွင့်ပြောတော်မူဟုစိတ်ထဲ၌ဆုံးဖြတ်ထားသည်၎င်းနောက်စန္ဒာတီဝီရောက်လာ၍မျက်နှာချင်းဆိုင်ကြောက်တုံးတွင်ဝင်ထိုင်မိရာတစ်ချိန်မျှနှုတ်ဆက်ပြီးနောက်ကျွန်တော်တို့သည်စကားမပြောတော့ဘဲပြေဝန်းသောလာမင်းကိုသာမော့ကြည့်လျက်တုဏိဘောဖြင့်စိတ်စိတ်ငြိမ်ထိုင်နေသည်အတန်ငယ်ကြာလတ်သောကျွန်တော်မှာအကြောင်းစို့တွေးမိသည်နှင့်တက်ပြင်းချလိုက်မိရာစန္ဒာတီဝီသည်ရှေ့သို့ရိတ်ညွတ်ခါကျွန်တော်၏လက်ပေါ်တွင်လက်တစ်ဖက်သာတင်လျက်စိတ်မချမ်းသာလိုလားကိုတင်လိုက်ကျွန်တော်ကမချမ်းသာဘူးတော့မဟုတ်ပါဘူးဘို့ပေမဲ့စမေဝဲဝင်ကနေចောင်းသားကိုအောင်မအောင်ပါမလားလို့တထိတ်ထိတ်ဖြစ်နေလို့ပါဘယ်လိုစာမေးပွဲများလဲကျွန်တော်ကရုတ်တရက်အာတင်၍စန္ဒာတီဝီကိုချစ်လာခဲ့တာမှန်တော့လေဟိုလူများလိုအချီးနှီးဖြစ်သွားမလားလို့ပြောထိုင်မပြောထိုင်စဉ်းစားနေပါတယ်ပြောနေဖို့မလိုပါဘူးကိုတင်လိုက်ရဲ့မြင်ကလေးကကျွန်ုပ်ကိုစုံမစ်တယ်ဆိုတာသိပြီးသားပါဒါဖြင့်စန္ဒာတီဝီကမေးဖို့လိုသေးလားကိုတင်လိုက်ရဲ့မြေုံနဲ့မသိနိုင်ဘူးလားကျွန်ုပ်တို့ခက်ကာလလူများရဲ့ထုံးစံကဖွင့်ပြောမှကျေနပ်နိုင်ကြတာဖြစ်လေတော့ကြားပါရစေစန္ဒာတီဝီရဲ့ချစ်ပါတယ်ကိုတင်လိုက်ယခုမှမဟုတ်ပါဘူးဟိုတုန်းကလေးကချစ်ပါတယ်ဟိုတုန်းကဆိုတာဘယ်တော့လဲကုမာရမင်းသားလေးဘွားကလေးကပါဒါဖြင့်ကုမာရနဲ့ကြုံတဲ့ဟာတယောက်တည်းပဲလားဒါတောင်မရင်မိသေးဘူးလားနို့မောင်ကြီးကတယောက်တည်းလားကျွန်ုပ်တတ်တော့မပြောနိုင်ဘူးပေါ့လို့ပေမဲ့နှစ်ပေါင်း6ကလေးကျော်အိတ်နေတဲ့အတွင်းဝိညာဉ်ဟာငြိမ်ငြိမ်လေးအောင်းနေမယ်လို့မထင်ဘူးပြီးတော့လေတစ်ခါတစ်ခါမှာအိမ်မက်လိုရေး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 နဲ့ပေါ်လာတယ်နေပါဦးမှန်ကောင်းတဲ့ကနိုးလာတော့လေဘင်းကိုဖက်တာကုမာရာထင်လို့လားကုမာရာထင်လို့စန္ဒာတီဝီဖက်တာလားသို့မဟုတ်ကိုကိုကိုမအောင်ကြည်ထင်လို့ကိုတင်လန်အောင်ဖက်တာလားမပြောတတ်ဘူးဒီအရေးအပထားလို့ကျုပ်ကိုစန္ဒာတီဝီလက်ထက်လို့ဖြစ်နိုင်ဖို့နီးလန်းရှိသလားစန္ဒာတီဝီသည်ရုတ်တရက်မျက်နှာညှို့လျက်ခမဲတော်သဘောတူလျင်ဖြစ်နိုင်လောက်ပါရဲ့ထင်ပါတယ်သဘောမတူလျင်ထွက်ပြေးကြတာပေါ့ခမဲတော်လိုက်မဖမ်းနိုင်အောင်ဘယ်စီအောင်များပြေးနိုင်မလဲယခုကျုပ်တို့စကားပြောနေကြတာတွေတောင်သူကအားလုံးသိပြီးပြုံးနေရောမယ်ဒါဖြင့်သူသဘောတူအောင်ဘယ်လိုလုပ်ရမလဲသူခိုင်းတာလုံးမတူမှာပေါ့သူခိုင်းတာကိုကျုပ်တို့လုပ်လျင်ငရဲကကဘာတင်ချေခံလို့မပြေးနိုင်ပြီဘူးခိုင်းမာကဘာလဲကဘာကြီးတချမ်းအလူတွေကိုတတ်ပြီးကျုပ်တို့ကိုမင်းမိဖုရားတင်မြောက်မေးတယ်သူကတကယ်လုံနိုင်ပါမလားလုံနိုင်လို့တခါတော့ကလုံဖူးပြီသို့တော်စဉ်းစားဖို့ရှိတာကမင်းမိဖုရားစီးစိမ်နဲ့ကဘာတချမ်းကိုအုပ်ဆိုးရမှာတခဏလေးလူတွေတိမ့်တန်းကလေးတတ်ပြစ်လို့ခံလိုက်ရတဲ့အပြစ်ကကဘာနဲ့ချီပြီးကြောက်စရာကောင်းလာတဲ့ကိုတင်လိုက်တွေ့ခါကျွန်တော်မှာယခုတလောနိုင်တိုင်းနယ်အကျယ်ဝန်းဆုံးသောဘရင်ထက်အစာပေါင်းများစွာကျင်းဝန်းမိပြည်နယ်များကိုအုပ်စိုးရမည်စီစဉ်ကိုမမောမိတော်လဲစိတ်သဘောထားဖြူစင်လာသောစန္ဒာတီဝီစန္ဒာနဲ့ဘီလာဆုံးဖြတ်ရန်မဝန်တီနဲ့စိတ်စိတ်ပင်စဉ်စားစိတ်ကူးနေမိသည်နောက်ဆုံး၌သူတကယ်လို့အတင်းတိုက်တွန်းပြီးအတင်းစီမံလင်ဘယ်နဲ့လုပ်မလဲသူ့မှာလဲတကိုးနဲ့ကျုပ်မှာလဲတားမြစ်နိုင်တဲ့တကိုးနဲ့ပဲအတင်းကင်လင်ကျုပ်ကလဲအတင်းဖြစ်စီမဲ့ကြံ့နေတယ်သူ့ကြံ့ကိုဖြစ်လင်ဘေးတွေ့မှာမစိုးရင်ပြီဘူးလားဘေးတွေ့တာလာတော့ကျုပ်ရေးမလို့ပါဘူးလူပေါင်းသိန်းတန်းကလေးရဲ့အသက်ကိုကယ်ဆယ်နိုင်ရတဲ့ကုသိုလ်ကြီးကနည်းသလားကိုတင်လိုက်ကျွန်တော်ကစိတ်လေးစွာနဲ့ဒီလိုဆိုရင်စန္ဒာတီဝင်းနဲ့ကျုပ်ဒီဘွားစုံစည်းနိုင်ဖို့နီလန်းရှိပါအောင်မလားဒီဘွားမှမစုံနိုင်ရင်နောက်ဘွားပေါ်မောင်ရဲ့နောက်ဘွားမှမစုံရရင်ဟိုနောက်ဘွားပေါ့တန်တရားဆိုတာမျိုးကတဘွားနှစ်ဘွားလောက်နဲ့ပြီးတာမျိုးမှမဟုတ်ပဲဒီလောက်ဆွဆွမြဲမြဲချစ်လာခဲ့ကြတဲ့မေတ္တာဟာအချင်းကြီးတော့မဖြစ်နိုင်ပါဘူးစိတ်သာချပါ
အခန်း15ကျွန်တော်ဒီကိုဖုညုနဲ့ကိုသားမြတ်တို့အားစန္ဒာတီဝီနဲ့ကျွန်တော်အကြောင်းကိုဖွင့်ဟပြောဆိုခြင်းမပြုတော့လဲကျွန်တော်ဤမျက်နှာခဲကိုကဲခတ်ခြင်းအားဖြင့်ရိပ်မိကြဟန်ရှိသည်တငယ်ချင်းတို့မြည်သည်မှာညီမပင်ချစ်ခင်စုံမဲ့လာပါသည်ဆိုစီကမူရည်စားမှုနဲ့ပတ်သက်၍တယောက်မအောင်မြင်သောနေရာ၌တယောက်အောင်မြင်ခဲ့လျင်မနာလိုတတ်မြဲတမနာပင်ဖြစ်ချေသည်အကယ်၍မနာလိုစိတ်မရှိဟုဆိုစီကမူလဲကျွန်တော်မှာစန္ဒာတီဝီနဲ့နေရာကျနေပြီဖြစ်သောကြောင့်၎င်းတို့နဲ့ခွဲတော်မည်ဟုတွက်ကင်းချနေကြသဖြင့်ဒုနေရာမှထွက်ခွာဖို့တိုင်ပင်ကြသောအခါများတွင်လူသုံးယောက်အဖို့မစင်စားကြဘဲနှစ်ယောက်ဟူ၍သာစင်စားကြ၍ကျွန်တော်မူအားစင်ရင်မှဖယ်ထားကြသည်နောက်ဆုံးတွင်ကျွန်တော်ကဖွင့်ရပြောဆိုသောအခါ၌ကိုသားမြတ်ကအကျံစီထားမြောက်တယ်ဆိုတာဘာပဲဖြစ်ဖြစ်ကြို့တော့ဝမ်းမြပါတယ်ဗျာမနာလိုစိတ်လည်းမရှိပါဘူးသို့တော့ခမရစိတ်ဆိုးခြင်းလည်းဆိုတော့ကိုတင်လိုက်ကြို့တကူဖွင့်ပြောမယ်ခမရတို့နှုတ်စုံမဲ့ကြစေကမူချောချောမောမောပေါင်းရလိမ့်မယ်လို့ကြုတ်မထင်ဘူးဧကမုတ်ချခမရစိတ်ပင်ပန်းစရာကြီးတစ်ခုခုနဲ့ကြုံတွေ့ရလိမ့်မယ်ထင်တယ်ဒါဖြင့်ခမရောဘာကြောင့်လူမျိုးစကားပြောသည်လဲကြုံမှန်ပြောခဲ့ပြီဖြစ်ကောမပြောဘဲမနေနဲ့လို့ပြောခဲ့မိပါတယ်လို့ဘယ်လိုယောက်ျားမျိုးပဲဖြစ်ဖြစ်သူ့ကိုမြင်ရရင်ကြိုက်မိကြမှာကြီးပဲလိုချင်ကြမှာကြီးပဲရလို့ရညာလူမျိုးလှဲ့မိကြမှာကြီးပဲသို့တော့သွေးပူတို့မှာပြောမိပြောရပြောမိတော့လေသွေးအေးအေးနဲ့စဉ်းစားကြည့်တော့မရတာကိုပဲကြုတ်ကကျေးဇူးတင်နေရဲ့ဗျကိုဖုညိုကကြုတ်လည်းဒီတိုင်းပါပဲကျွန်တော်ကပြောမဲ့တာပြောရပါတယ်ကျွန်တော်လည်းဒီအတိုင်းသဘောကျတာပါပဲသို့တော့ကံအတိုင်းပါတငယ်ချင်းတို့ကျုပ်တော့ဖြင့်ဒုက္ခရောက်တော့မှရောက်ရောငုံမိတဲ့တိုင်တက်နိုင်ဖျားရောက်ဆိုတာမျိုးအဆုံးထိအောင်လိုက်ကြည့်ကြတော့တာပဲထုံညာ၌မဟာဒေဝသည်ကျွန်တော်ထံသို့လာ၍ခါရိုင်းသည့်သူတိုင်ပင်ပြန်သည်လောက၌အသက်ရှင်နေရလျင်လူပေါ်တွင်လူစော်လုံနိုင်မှအသက်ရှင်ရချို့နတ်မြေအကြောင်းကိုအကြေတွင်ပြောပြီးနောက်မဟာဒေဝကဓာတ်ထက်ကျုပ်သမီးတော်ကိုမောင်မင်းဘယ်လိုကြံ့ရွယ်သလဲဆိုးတူကောင်းပဲသဘောနဲ့တသက်ပတ်လုံးနေထိုင်ကြဖို့ကျွန်တော်ကြံ့ရွယ်ပါတယ်ကျုပ်လည်းရိပ်မိပါတယ်သို့တော့သူ့သမီးတော်လိုချင်လို့သူ့မွေးတဖခင်ရဲ့အလိုတော်တိုင်းလိုက်ရလိမ့်မယ်အလိုကိုအမင်းရှိပါတာကျုပ်ခိုင်းစေသမျှကိုတသက်ပတ်လုံးမငြီးမညူမတော်မလန်လိုက်နာရလိမ့်မယ်လိုက်နာလျင်လိုက်နာလျင်သမီးတော်ကိုရပြီကဘာတချမ်းကိုအိုးဆိုးရတဲ့မင်းဖြစ်စေရမယ်တက်တန်းကိုလည်းသင်တို့ထုံးစံထက်၃လေးဆရှေအောင်ကျုပ်စီမံပေးမယ်အကယ်၍မလိုက်နာခင်ရောမလိုက်နာခင်သင်တို့၃ယောက်ကိုကျွန်ုပ်ဖြစ်စီပြလိုက်မယ်လိုက်နာမယ်ဆိုရင်ဘယ်လိုလုပ်ရမလဲနှစ်ဖန်ညမှာသင်တို့၃ယောက်ကိုတမိတော်လာခေါ်လိမ့်မယ်ထို့နောက်ကျုံ့နဲ့အတူလိုက်ကြရမယ်ဂိုင်းကျုပ်သွားအောင်ကျွန်တော်ဒီမဟာဒေဝ၏စကားကိုတငယ်ချင်းနှစ်ယောက်တို့အားပြောပြလျာ၎င်းတို့ကဘာတချမ်းကိုအိုဆိုးရသည်ဖြစ်စေတစ်ခုလုံးကိုအိုဆိုးရသည်ဖြစ်စေစန္ဒာဒီဝီကိုကျွန်တော်ရသည်ဖြစ်စေမရသည်ဖြစ်စေအရေးမကြီးကြောင်းကျွန်တော်နဲ့အတူတကောထွက်လာခဲ့ကြခြင်းဖြစ်ကြောင်းကြောင့်ကျွန်တော်မသေးမချင်းသို့မဟုတ်၎င်းတို့မသေးမချင်းကျွန်တော်နဲ့အတူတကောလိုက်ပါချမည်ဖြစ်ကြောင်းနဲ့ပြောဆိုကြသဖြင့်ကျွန်တော်မှာထိုမြလောက်တွေ့တာဆွဲလန်းခြင်းအတွက်လွန်စွာဝမ်းမြောက်အားတင်မိသည်ထို့နောက်မြေကဲ့သို့ဖြစ်ရသည်ဖြစ်စေထူးထူးဆန်းဆန်းတွေ့ကြုံရဖို့သည်ရှိရှိမဟာဒေဝခေါ်ရသို့လိုက်ကြရန်ဆုံးဖြတ်ချက်ချလိုက်သည်နောက်တနေ့ညနေနေဝင်ကနီးသည့်နှင့်တပြိုင်နက်ကျွန်တော်တို့သည်အစာအစာတောက်ကြပြီး၍အစဉ်သင့်ပြင်ဆင်ထားကြစဉ်စန္ဒာတီဝီရောက်လာသည်မင်းသမီးဤမျက်နှာမှာအခါတိုင်းကဲ့သို့ကြည်ရွှင်ခြင်းမရှိဘဲကြီးကျယ်သောအလုတ်ကိစ္စတစ်ခုဆောင်ရွက်ရန်စီမံထားသူ၏မျက်နှာထားမျိုးဖြင့်အိမ်တွေကြီးစွာရှိနေသည်ကျွန်တော်တို့သည်စန္ဒာတီဝီနောက်သို့လိုက်လာကြ၍ယခင်တစ်ခေါက်နေတူဓာတ်လေကားနှင့်တူသောကြောက်ပြားကြီးဖြင့်ဥမေလှန်ကောင်းတဲ့သို့ဆင်းခဲ့ကြသည်ထိုခါ၌မူယခင်ကတွေ့မြင်ခဲ့ရသည့်မြို့ကြီးများမှာတိတ်ဆိတ်စွာမရှိဘဲလူတန်သူတန်တို့ဖြင့်စူညံလျက်ရှိရာစန္ဒာတီဝီကဒီမြို့ကလူစုမှာတော့နေခံလို့ညဆန်တဲ့လူစုတွေပဲဖြစ်တယ်။တချို့မျိုးကလူစုမှာတော့ညခံလို့နေဆန်တဲ့လူနေလူညလူ
အလဲနဲ့ခံကြရတဲ့ငရဲမှာလူပြတ်တယ်လို့မရှိဘူးဟူ၍ပြောပြသည်ကျွန်တော်တို့သည်မြို့ထဲမှဖြတ်၍ရှောက်သွားကြတော့အခါအိမ်များပေါ်၌အချို့အိမ်သူအိမ်သားများသည်စောင်းညင်းပတ္တလာစသောတူရိယာများဖြင့်တီးမုတ်တီးဆိုလျက်ရှိကြရာအချို့မှလည်းဝေးကြံလာသောဟင်းလျာများကိုမြေရီရှိရီစားတော့လျက်ရှိကြသည်သူရကယ်ပုံသားများအကြောင်းကိုကျွန်တော်တို့ကြားရသည်ကနတ်စည်းစိမ်တမျှခံစားကြရသည်ဆိုရာကျွန်တော်တို့တွေ့မြင်ရခြင်းမှမူနတ်ဗိမာန်များမဟုတ်ဘဲအေဂျန်ဂျီနုဘွယ်ရှိသောအဆောက်အုံတွင်ပင်စင်အငိမ့်စားများတဖွဲ့စေအေးလက်အေးနေထိုင်ကြခြင်းများသာတွေ့ခဲ့ရသည်တီးမုတ်နေသောအိမ်တဆောင်ရှိသူရောက်တော့အခါကျွန်တော်ကြားဘူးသောအတန်ဖြင့်ကုတင်လိုက်ဘယ်တော့ရောက်လာသလဲဟူ၍မေးလိုက်သဖြင့်လှည့်၍ကြည့်လိုက်တော့အခါအင်းထိုင်အလို့ဖြင့်မျက်စွန်းသောငွေဖြင့်ဖျားတေကြောင်းဆောက်ခဲ့မှုသည့်တန်ကားတဲ့ဖျားတရကကိုသာတွန်းဖြစ်နေသည်ကိုတွေ့ရသည်ထို့နောက်ဆက်လက်လျှောက်သွားကြပြန်ရာလူစုလူဝေးကောင်းလှစွာနှင့်ဝိုင်းဖွဲ့ကစကားပြောနေကြသောအိမ်တဆောင်ရှိသူရောက်တော့အခါလူတို့လည်းမှမမကြီးထိုင်တဲ့စကားပြောနေသောလူကိုမြင်မှုပါသည်ဟုတေချာစွာကြည့်မိသည်ထိုအခါမှဥပုသ်တင်ဆောင်၍အယုံကြည်မရှိဆိုတင်တိုင်းမဲဆန္ဒကိုတွင်တွင်ကြီးရောင်းစားသည်ဟုနမည်ကြည့်ဘူးသောမင်းတန်ပင်အမတ်တယောက်ဖြစ်နေကြောင်းသိရသည်၎င်းနောက်ဆက်လက်လျှောက်သွားခဲ့သောအခါလက်လှိုင်းလှိုင်းစား၍မိဘများကိုပြုစုသောတရားသူကြီးဗုဒ္ဓဝေယဝဲဆာကိုဆောင်ရွက်ရင်းဖျားဤဗန္ဒံဝေများကိုကောက်ကျက်ဆင်းရဲသည့်ပြု၍နှုတ်ယူသုံးဆွဲချောင်းနှင့်ဆွဆွဲချင်းခံရသည့်ဖျားလူကြီးများခြေတော့တင်းတောင်တစ်မျိုးပြန်ဆက်တော့တင်းတောင်တစ်မျိုးထားပြီးမျက်စွန်းသောအတွုံးငွေဖြင့်အလူကြီးတန်းကြီးပေးခဲ့ဘူးသည့်မြီးရှင်များခြေတဲ့ကိုပိုးထည့်လို့၍လိန်ရောင်းပြီးကြောင်းကြီးဆောက်ခဲ့သည့်ပိုးကုံတွေများအဆရှိသည့်တီဟောင်းကျွမ်းဟောင်းအမြောက်များစွာကိုတွေ့ခဲ့ရသည်တနေရာ၌အမျိုးသားကြီးပွားရေးစသောခက်ဆန်သည့်ကုသမျိုး၎င်းကျောင်းဆက်စသည့်တို့ကိုစလုပ်သည့်ရှင်နှစ်အတိုင်းကုသမျိုး၎င်းမပြတ်မလတ်ပြုခဲ့သောခက်ရွယ်ရွယ်တယောက်ကိုတွေ့ရသဖြင့်အံ့ဩမိသည်ရာအခြားလူတစ်ယောက်ကိုစုံစမ်းမေးမြန်းကြည့်သည့်အခါမှသူတစ်ပါး၏တားပြိုသမီးပြုံများကိုတွင်တွင်ကြီးဖြစ်စေသည့်ပြစ်ချက်နှင့်ရောက်လာသည့်ဖြစ်ကြောင်းသိရသည်ထူးဆန်းသောအချင်းရာတစ်ခုမှလူပြည်၌ထောင်သားများသည်မြည်သည့်ပြစ်ချက်နှင့်ထောင်ကြသည်ဟုမိမိတို့ချင်းချင်းသိဟန်မတူတော့လေ၎င်းပုံသားများမူကားတယောက်ဤအပြစ်ကိုတယောက်ကသိကြသည်သာဖြစ်သည်ယင်းတို့ရှိနေခြင်းမှာအပြစ်ဟုသည်မြယွန်ကြောက်၍နောင်ထတရားရစီမှုအတွေ့စီမံထဟန်တူပေသည်နောက်ဆုံး၌ကျွန်တော်သည်ယခင်ကတခြင်းရောက်ခဲ့မှုသည်မဟာဒီဝ၏အဆောင်သို့ဆက်ရောက်လေရာမဟာဒီဝမှာကြောက်ဖြာကြီးတစ်ချက်ပေါ်တွင်ကံကူဆန်ဖြင့်ရေပုံကြီးတစ်ခုရေးဆွဲလျက်ရှိသည်ကိုတွေ့ရသည်၎င်းအနည်း၌ကပရဘိုက်မျိုးမျိုးကွန်ပါနှင့်တကောလက်နှင့်ကရိယာမျိုးမျိုးအင်းခွက်မျိုးမျိုးစုပုံလျက်ရှိသည်ကျွန်တော်တို့သည်မြေပုံကိုကြည့်ရှုကြသောအခါခက်ကာလပဝေသနီမြေကြီးနှင့်ခက်စစ်စင်တူသည်ကိုတွေ့ရသဖြင့်အံ့ဩမိသည်ကျွန်တော်တို့၏အံ့ဩသောမျက်နှာများကိုမြင်သောအခါမဟာဒေဝကဟိုခက်တုံးကမြေပုံကတော့ဒီဟာနဲ့မတူဟောရီကသမုဒ္ဒရာကြီးနေတဲ့နေရာမှာကုန်းမြေရှိတယ်ဟောရီကုန်းမြေနေရာမှာဟိုတော့ကသမုဒ္ဒရာရှိတယ်။သို့တော့တခုတော့ထူးခြားတယ်။ဟောရီနေရာလေးတကွက်တော့ဟိုတော့ကလည်းကုန်းပြေပဲအခုလည်းကုန်းပြေပဲဟုပြောကမက်ဆီမာတိုင်နေရာသို့လက်ထောက်ပြသည်ကျွန်တော်ကဒီမြေပုံကိုဘယ်လိုနည်းနဲ့ရတယ်ဟိုညတွေမှာမောင်နဲ့ကျွန်တို့ရှောက်လဲကြတာလကားမဟုတ်ဘူးဒီမြေပုံကိုဆွဲခြင်းလို့ကိစ္စတခုလည်းပါတယ်ကန်ကန်သွားကြစို့ဗျာတော်လာပြီလိုက်ခဲ့ပြီတော့ဟုတ်ပြော၍မဟာဒေဝသည်မြေပုံတွင်ကန့်ကူဆန်ဖြင့်အချို့သောနေရာများကိုမြင်သာမှတ်တားလိုက်သည်ထို့နောက်ဆက်လက်၍ဟောရီဟာတွေကိုရေနှစ်ပြရမယ်ဟောရီမှာကုန်းမော်ပေါ်စီရမယ်ဟောရီနေရာတွေတော့ချန်ထားရမယ်ဟုတ်ပြောရာချန်ထားမည်အထက်တွင်မြန်မာပြည်ပါဝင်သူကိုတွေ့ရသည်ဖြင့်ကျွန်တော်မှာစိတ်အေးသွားမိသည်ကိုသာမြတ်ကမူမယုံကြည်သောမျက်နှာထားမျိုးနှင့်လက်ပိုက်ကာကြည့်နေသည်ထွက်ခါကိုဒီဝါကဟိုလူကကျောက်ရဲ့ဆွမ်းမယုံကြည်ဘူးဟုတ်စားကောင်းပြီဒီနေ့ညတီးစီမှာပေါ့တို့နောက်ကျွန်တော်တို့ဒီမဟာဒီဝါ၏နောက်သို့စီတန်းကလိုက်ပါလာခဲ့ကြသည်မဟာဒီဝါသည်ကျောက်နေရန်တွင်ဖောက်ထားသောအပေါက်ငယ်တစ်ခုမှဝင်သွားသည်ဖြင့်
ကျွန်တော်တို့လည်းဝင်လိုက်သွားကြရာလူတယောက်ရှောက်ရုံမျှကျဲဝန်းသောလမ်းကြောင်းတစ်ခုကိုတွေ့ရသည်နှင့်၎င်းလမ်းကြောင်းအတိုင်းရှောက်၍လိုက်သွားကြသည်ထိုနေရာ၌ကမောင်နှင့်မဲမဲရှိနေသည်ဖြစ်၍မဟာဒေဝသည်ရှေးဆုံးမှမေးရှုတတိုင်ကိုကင်လျက်လမ်းပြရင်းရှောက်သွားသည်ဖြင့်ကျွန်တော်တို့ကနောက်မှလိုက်ရလေသည်အပေါင်းငယ်မှဝင်မိသည်နှင့်တပြိုင်နက်လမ်းသည်အောက်သို့ဆိုက်ဆင်းသွားလျာကျွန်တော်တို့သည်စန္ဒာတီဝီနောက်မှစီတန်းကရှောက်လာကြ၍7မိနစ်ခန့်စီးမိသောအခါ900ပေးထက်မနည်းနှိမ်စင်းသွားလာခဲ့ကြလိမ့်ပြီတို့ရတွင်လမ်းသည်ဆုံးသည်နှင့်ဝေးကွာသေးသည်တနာရီခန့်ရှောက်မိကြသောဝင်စားကနေရာထက်ပေ3000ထက်မနည်းရှောဆင်းလာခဲ့ပြီဖြစ်ရာလမ်းမူကမဆုံးသေးချေတနာရီခွဲခန့်ရှောက်လာပြီးသောအခါတွင်မှအပေါင်းငယ်တစ်ခုသို့ရောက်ကြ၍၎င်းမှထွက်လိုက်ကြရာတွင်6ကြိတစ်ခု၏အစွန်းသို့ဆောက်ရောက်နေကြသည်ကိုတွေ့ရသည်ဒုနီယာ၌ကယခင်ကအလင်းရောင်မျိုးသည်6ထဲသို့တိုးဝင်လျက်ရှိသောကြောင့်ကျွန်တော်သည်6စွန်းသို့တွားသွား၍အောက်သို့ငုံကြည့်လိုက်ရာအောက်ခြေကိုအလင်းမမြင်နိုင်လောက်အောင်နက်လှသည့်အဖြစ်ကိုတွေ့ရသဖြင့်ကြက်သိမ်းထမိသည်ဤများလောက်ဆင်းလာခဲ့ကြပြီးဖြစ်လျက်နှင့်ပင်6တစ်ခုကိုဆက်လက်တွေ့မြင်နေရသည်မှာအံ့ဩဖို့ကောင်းသည်ဆင်းဆက်မှာမြေကြီးဘိုးချက်သို့တွားနေကြသည့်လက္ခဏာရှိသည်ထူဆန်းသောအချင်းရာတစ်ခုမှာအလွန်ပြင်းထန်လှသောလေချောင်းကြီးတစ်ခုသည်6ထဲမှအပေါ်သို့ပင့်၍တိုက်ချီတခါ6ခွားမှအောက်သို့နှိမ့်၍တိုက်ချီတလဲဖြင့်တဟုံဟုံတိုက်ခတ်လျက်ရှိသည်ကျွန်တော်တို့ကြည့်နေကြစဉ်အိမ်တလုံးခန့်ပမာဏကြောက်တုံးတုံးသည်6ထဲမှပင့်၍တိုက်သောလေနှင့်အတူပါလာလျာကြောက်တုံးကြီးသည်6နှုတ်ခန့်သို့ရောက်သောအခါ၌အနှဲငယ်ရပ်တန့်နေပြီးနောက်တဖန်အောက်သို့ငုံ၍ချာလပတ်လေကဆင်းသွားပြန်သည်ဒုက္ခမဟာဒေဝကနောက်တစ်ကြိမ်ကြောက်တုံးကြီးတက်လာတဲ့အခါမှာကျွတ်တုစီးလိုက်ကြရမယ်ပြင်ဆင်ထားကြဟုပြောသည်နဲ့ကျွန်တော်တို့မှာတယောက်မျက်နာကိုတယောက်လှဲ့ကြည့်မိကြရာစန္ဒာဒီဝီကကိစ္စမရှိပါဘူးမကြောက်ကြပါနဲ့ကျွန်တော်တို့သွားနေကြဖြစ်ပါတယ်ဟုပြောသည့်တွင်မှအတန်ငယ်စိတ်သက်သာခွင့်ရကြသည်15မိနစ်ခန့်ကြာသောအခါကြောက်တုံးကြီးသည်တဖန်တက်လာပြန်ရာ6နှုတ်ခန့်တွင်ရှင်ကတ်လျက်ရန်နေသည်နှင့်တပြိုင်နက်မဟာဒေဝသည်ညညာပြန်ဖြူးစွာရှိနေသောကြောက်မျက်နှာပေါ်သို့တက်လန့်ကမြန်မြန်လာကြဟုခေါ်သည်နှင့်စန္ဒာဒီဝီ၎င်းနောက်ကျွန်တော်၎င်းနောက်ကိုသားမြတ်တို့သည်တယောက်စီလှမ်းတက်လိုက်ကြသည်ကိုဖူးညိုမှာရှင်တုံသူတယောက်ဖြစ်သောကြောင့်6ကဘာတွင်ယီဒီယာဒလောက်ကကြံရစ်လျာကျွန်တော်တို့ကလှုပ်လေမြန်မြန်ဟုလန့်ခေါ်လိုက်သည့်တွင်မှလာလျော့ဟဲဟုစိုင်းစင်ကတဟုန်ထဲကုန်ချလိုက်သည်ထိုအခါကြောက်တုံးကြီးမှာချိန်သားပြည့်၍အနှင်းငယ်တင်းဆောင်သွားသည်ဖြင့်ကျွန်တော်တို့မှာဖျားကိုတတမိကြသည်နောက်တစ်ခဏ၌ကြောက်တုံးကြီးသည်တိမ်ငဲ့သွားရမှတဖန်တဲသွားပြီးနောက်6ဤတစ်ဖက်စီသို့တပြည့်ပြည့်ကူးသွားလျာတစ်ဖက်ကန်းသို့ရောက်သည့်နှင့်တပြိုင်နက်လေချောင်းပြောင်းလဲသွားဟန်လက္ခဏာနှင့်အောက်သို့တစ်ပြေးပြေးရှော့ဆင်းသွားလျတော့သည်ထို့နောက်ကြောက်တုံးကြီးသည်တခဏထက်တခဏအရှင်ရလာသဖြင့်တိုး၍တိုး၍လင်းမြန်စွာရှော့ဆင်းသွားလျာလင်းပြန်ဖြင့်မြေတို့ဥဆိုင်ကထိုးဆင်းမှုသည့်ကျွန်တော်တို့ပင်လျင်မြန်လွန်အားကြီးလာသဖြင့်မိုက်ခနဲဝေခနဲဖြစ်သွားသည်အရှင်ကောင်းကောင်းကြီးရသောနေရာများ၌တနာဤမိုင်းတရားနှုံးထက်လျှော့လာမည်မထင်ချေဤနှုံးတိုင်းအောက်သို့ဒုတ်ဒုတ်ထိရှော့ဆင်းသွားပါမူကားကျွန်တော်တို့မှာအယုသာရှာတွေ့တော်မူမဟုတ်ချေထိုတော်တွင်၌ကျွန်တော်သည်အထက်သို့မောကြည့်မိရ၌အတွင်းဝတွင်ငယ်သည်ထက်ငယ်သွား၍စီမီခွက်ပမာဏလောက်မျှမြင်ရပြီးနောက်လုံးလုံးကွယ်ပြောက်သွားသည်ကြောက်တုံးကြီးမှမူဆင်းလျက်ပင်ရှိသေးသည်ဒုက္ခနာ၌မဟာဒေဝကအသက်အောက်ထားကြတော့ပူတဲ့အပိုင်းကိုရောက်လာတော့မယ်ဟုပြောသည်နှင့်တပြိုင်နက်နှွေကနေဖြစ်လာသည်ကိုသတိထားမိလျာဆင်းလေပူလေဆင်းလေပူလေဖြစ်လာသဖြင့်တနေရာတွင်ကျုပ်ပင်ကျက်လောက်သည်ဟုမှတ်တင်မိသည်တကလုံးချွေးများယိုစီလာကြသည်မှာပြောစရာမရှိတော့ချေဤနေ့အတိုင်းတမိနစ်ခန့်ဆက်လက်ပူပြင်းခဲ့လျင်သေးပွဲရာအကြောင်းရှိတော့သည်သို့သောအပူကြီးတစ်ချက်မှပူလိုက်သဖြင့်ဟီကနေမြည်လိုက်ကြပြီးနောက်ရှေးကနေအပူချင်းရော့ကျသွားသောနောက်တစ်ခဏတွင်နှွေးယုံမျှကြံရာမှလုံးလုံးအပူပျောက်ကင်းသွားလေတော့သည်ထိုအခါကကြောက်တုံးကြီးသည်အလွန်လှည့်မြန်စွာရှော့ဆင်းရာမှတ
တဖြည်းဖြည်းအချိန်သက်စပြုနေပြီဖြစ်ရာဂျိုမတဖန်တဖြည်းဖြည်းနှေး၍နှေး၍သွားပြီးနောက်ငင်းငင်ကလေးလျှောဆင်းသွားရမှလုံလုံရက်တန်သွားတော့သည်မဟာဒေဝရွေတာဖသည်ရှေးဥစွာဆင်းသက်၍ကျွန်တော်တို့လည်းနောက်မှခုန်ဆင်းလိုက်ကြရာမဟာဒေဝကကိုင်းခဏလောက်နားကြအောင်စို့ဟုပြောသည်နှင့်ကျွန်တော်တို့လည်းစိတ်မောကိုမောဖြစ်ကာထိုင်ချလိုက်သည်ကျွန်တော်တို့ဆက်ရောက်နေသောနေရာကနေရာတစ်ဖက်ထဲသာတွေ့မြင်ရ၍အခြားသောအကာလည်းမမြင်အမိုးလည်းမမြင်လဟာပြန်ပရိကဲ့သို့ဟင်းလင်းကြီးဖြစ်လျက်ရှိနေပြီတော်သည်ဤနေရာ၌ထွန်းတောက်လျက်ရှိသောအလင်းရောင်မှာအသူတကယ်တန်းပြီများကဲ့သို့တသမတ်ထဲထွန်းတောက်သောအလင်းရောင်မျိုးမဟုတ်ချေညအချိန်တွင်တရက်ထားများတွာလာသည့်အခါတကြို့ဆက်များသို့ရောက်၍ဘိန်းဝိုင်းနှင့်ထိတွေ့သည့်တခဏ၌လက်ခနဲလက်ခနဲဖြစ်သွားသောအပြာရောင်ရှိသည့်အလင်းထန်အတိုင်းပြာလက်လက်ရှိ၍၎င်းအထက်အစတရာလောက်လင်းသောလျက်ဆက်ရောင်သည်ပဝန်းကျင်တစ်လိုင်းတွင်လက်ခနဲဝင်းခနဲရှိကြသည်၎င်းလင်းရောင်များသည်တသမတ်ထဲတောက်လျှောက်ထွန်းတောက်သည်မဟုတ်ညာတော်လဲတနေရာ၌တောက်လျှောက်ရှိနေသောကြောင့်မောင်တော့သည်မရှိဘဲဆက်လက်၍တလျှောက်ထဲကဲ့သို့လင်းနေပြီတော်၏အခန်း၁၆မောပန်းဖြစ်ပြီးနောက်ကျွန်တော်တို့သည်ဆက်လက်၍ခီးသွားရန်ပြင်ဆင်ကြစဉ်မဟာဒီဝကဤ၆ထဲသို့ဆင်းရန်အခြားသောလမ်းတစ်ခုရှိသေးတော်လဲကျွန်တော်တို့၏သွေးကိုစန့်ကျင်သည့်အတွက်ကြောတုံးကြီးလက်မှတမင်ခေါ်ဆောင်လာကြောင်းနှင့်ပြောပြလေသည်ကိုဖူးညိုကမူအခြားလမ်းတစ်ခုရှိသေးလျင်အပြန်လမ်းတွင်ထိုလမ်းမှခေါ်ဆောင်မည်အကြောင်းနှင့်ပြောသောအခါမဟာဒီဝကဟိုလမ်းကဒီထက်မဆိုးဘူးလို့သင်သိနိုင်သလားသင်တို့ပြန်စိတ်ရှိသေးသည်အမှန်ပြောနိုင်သလားဟုလှဲ့၍ပြောလိုက်ရာကြောက်ရသည့်အထက်တွင်ဖျဲချောက်သည်နှင့်တူသောကြောင့်စိတ်စိတ်နေလိုက်ကြရသည်နောက်ဆုံး၌မဟာဒေဝသည်ကျွန်တော်တို့ကိုဆက်လက်၍ခေါ်သွားလျာခြေလမ်းပေါင်း900ခန့်လှမ်းမိသောအခါကြောက်ဆောင်ပေါ်တွင်ကြောက်လန်းကြီးတစ်ခုထင်ရှားစွာဖြစ်ပေါ်နေသည်ကိုတွေ့ရသည်လမ်းကြောင်းကြီးမှာစုလီဖျားလမ်းကြီးတစ်မြကျဲဝန်း၍လေးပေခန့်မြကြောက်ပြင်တဲ့သို့စုဝင်လျက်ရှိရာအလွန်တရာလေးလံကြီးမားလာသောအရာဝတ္ထုကြီးတစ်ခုသည်၎င်းလမ်းကြောင်းတစ်ချောက်အကျဉ်ချင်းဖန်ဖန်လှိမ့်သွားမှုသည့်လက္ခဏာဖြင့်လမ်းကြောင်းတစ်ချောက်လုံးမှာဖိတ်ဖိတ်တောက်လျက်ရှိသည်ထိုချစ်ကိုထောက်သဖြင့်လမ်းကြောင်းကြီးတွင်ခင်းထားသောအရာမှာကြောက်ရွရွမဟုတ်နိုင်အလွန်မာကျော်ပြင်တွဲသောတတုတမျိုးဖြစ်ဟန်တူသည်ကျွန်တော်တို့သည်၎င်းလမ်းကြောင်းကြီးတစ်ချောက်လိုက်သွားကြ၍မိုင်ဝဲခန့်ရှောင်မိသောအခါလမ်းကြောင်းကြီးအလဲတဲ့တဲ့တွင်ကြောက်ဆောင်သည်တဖြည်းဖြည်းမောက်တက်လာသည်ကိုတွေ့ရပြာဒုနီယာမဆ၍ကြောက်လမ်းကြီးသည်နှစ်ကြောင်းမှွာထွက်၍ဥမင်လမ်းကောင်းကြီးထဲသို့တစ်ဖက်တစ်ချက်စီခွာလျက်ဝင်သွားသည်ကိုတွေ့ရသည်လမ်းခွဲပြီးသည့်နောက်တွင်လည်းလမ်းကြောင်းကြီးတစ်ခုတည်းသည်စုလီဖျားလမ်းပမာဏကျဲဝန်းလျက်ရှိနေသေးသည်ထူးခြားသောအချက်တစ်ခုကလမ်းခွဲပြီးသည့်နောက်၌လက်ဝဲဘက်လမ်းကြောင်းကြီးသည်မခွဲမီကအတိုင်းပြောင်းလဲလျက်ရှိတော်လဲလက်ရဘက်လမ်းကြောင်းမူကမိမ့်မိန်လျက်ရှိနေသည်ထိုချစ်ကိုထောက်သဖြင့်လက်ရဘက်လမ်းသို့မလှိမ့်သည်မှာအတန်ကြာလာသည့်လက္ခဏာရှိသည်တို့ရတွင်လက်ရဘက်လမ်းသို့တခါကလှိမ့်ခဲ့ဘူးကြောင်းမှလည်းထင်ရှားသည်အဘဲကြောင့်ဆိုသောလက်ရဘက်လမ်းသည်လက်ဝဲဘက်လောက်တဖိတ်ဖိတ်မတောက်တော်လဲတစ်ခက်ကတောက်ပြောင်မှုသည့်အထိတ်မှတ်မျိုးတွေ့ရသောကြောင့်ဖြစ်သည်ကျွန်တော်ကမဟာဒီဝအားဒီဟာဘလို့အထိပ္ပယ်များပါသလဲဟုမေးသောအခါမဟာဒီဝကယခုလဝဲလမ်းကြောင်းမှာလိမ့်တဲ့အရာကြီးကလက်ရဘက်လမ်းကြောင်းပြောင်းသွားအောင်လမ်းလွဲပေးနိုင်ရင်မဟာပတိမေကြီးဟာအချိန်သားပြစ်ပြီးကုန်းမြေဟာရေဖြစ်သွားမယ်ရေဟာကုန်းမြေဖြစ်မယ်နားလည်ပြီလားကုသမြတ်ကဒီလောက်ကြီးတဲ့အရာကိုလမ်းပြောင်းလွှဲပေးနိုင်မှာမလားမဟာဒီဝကလူလက်မောင်းကခွန်အားလောက်နဲ့မရပေမဲ့ပထဝီမှာရှိတဲ့ခွန်အားကိုတုံးချနိုင်တဲ့လူအဖို့တော့မခက်ပါဘူးကိုသားမြတ်ကခမည်းပြောတဲ့ကဘာချင်းသီးကြီးဟာဘယ်နှစ်နှစ်မှတစ်ချိန်လာတတ်တယ်မာဒေဝကကျွန်ုပ်မှာတွေ့ကင်းရှိပါတယ်ကျုပ်တော်ထည့်ပဲသိတယ်သင်တို့မပြောပြနိုင်ဘူးကိုသားမြတ်ကအတွက်ချော်ရင်ဘယ်နဲ့လုံမလဲဗျမာဒေဝကဘယ်တော့မှမချော်ဘူးပြောရင်းဆိုရင်လည်းနားထောင်ကြစမ်းသူခဏလိုက်ကလေးကစားသောကျင်ကိုမှုတ်လှအောင်ပေါက်သောအခါ၌ဝီကနေမြည်သည့်အတန်နှင့်တူလျက်အိမ်လုံးလောက်ကြီးသောကျင်ကြီးပေါင်း
တိမ်တန်းကလေးမြတပြိုင်နက်ထဲဟူ ਈ ခေါ်သောအတန်မျိုးကြီးသည်လေးလံသောအရက်မှတဲ့တဲ့လေးဖြစ်ပေါ်လာသည်ကိုကြားကြရသည်မဟာဒေဝကလဝါနှစ်ဖက်ကိုပို့လျက်ဝမ်းတာဟန်နဲ့ဟောလာပြီကြားကြလား gain တမီတော်သူတို့ပြင်ဆင်ပေးလိုက်ထွက်ခါစန္ဒာဒေဝီသည်လှိုင်းကောင်းတစ်ခုတွင်တိုးဝက်ထားသောအထုပ်ထုပ်ကိုယူ၍တယောက်တစ်ထည်စီဝတ်ဆင်စေသည်၎င်းဝလုံးကြီးမှာတတုတမျိုးဖြင့်ပြုလုပ်ထား၍မာခောက်ခောက်ရှိပေရာလက်ဆက်တက်အရှင်ကိုကုကံကာကွယ်နိုင်သည်ဟုသိကြသည်ထို့နောက်ဒိုင်းတစ်ခုစီပြည့်ရ၍ကပ္ပချင်းသည်ကြီးလှိမ့်လာသောအခါတွင်မျက်နှာများကို၎င်းဒိုင်းဖြင့်ကာကွယ်ထားရန်တွင်တွင်ပြောပြလေသည်ထို့တော်တွင်၌မဟာဒေဝသည်လည်းဝလုံးကြီးတစ်ထည်ကိုဝတ်ဆင်လေရှိသည်စန္ဒာဒေဝကမူကပ္ပချင်းသည်ကြီးလှိမ့်လာသည့်အခိုက်တွင်ကျွန်တော်တို့အားနယံတွင်ကက်လျက်ဝတ်နေကြရန်မှာကြားထားသည်မဟာဒေဝသည်ဝက်လုံးကြီးကိုဝတ်ဆင်ပြီးသည့်နောက်ကြောက်နယံတွင်တထောင်ပတ်လည်ခန့်ရှိသောအပေါက်တစ်ခု၏အဖုံးကိုဖွင့်လိုက်ရာတင်ပေါ်ဥမှမီးထိုးကြည့်သည့်အလင်းရောင်မျိုးတစ်ခုပေါ်ထွက်လာ၍အခြားတစ်ဖက်နယံတို့တိုင်အောင်အလင်းရောင်စူးဖောက်သွားသည်ကိုတွေ့မြင်ကြရသည်အလင်းပေါက်နီး၌ကမြစ်ထလမ်းခွဲအနီးတွင်လမ်းပြောင်းလွဲလဲရန်အတွက်ပြုလုပ်လိုက်သည့်ကရိယာမျိုးနဲ့ခက်ဆင်ဆင်တူသောအရာတစ်ခုတီးရှိရာမဟာဒေဝသည်၎င်းမှလက်ကန်ကိုလက်ဖြင့်တင်ထား၏ဆန္ဒဒေဝီမူကားအလင်းပေါက်ဤတွင်ရက်လျက်မဟာဒေဝခိုင်းသည့်အတိုင်းလိုက်နာပြုလုပ်ပေးရန်စောင့်ဆိုင်နေသည်ထိုတော်တွင်၌ဝေးလံသောအရက်မှတဝီဝီမြည်သောအတန်ကြီးသည်ကျဲလောင်တီထက်တိုး၍ကျဲလောင်လာလျာစကားပြောသောအတန်များကိုလွှမ်းမိုးသောကြောင့်တယောက်နှင့်တယောက်အဟေပြောမှသာကြားနိုင်တော်သည်ထို့နောက်တဂရီခန့်မြသောစင်ပြောင်ကြီးများကုန်း၍အဟေကြခြင်းကဲ့သို့စူဝါကျေလောင်သောအတန်ကြီးပေါ်လာပြန်၍လမ်းကြောင်းကြီးပေါ်၌ကျွန်တော်တို့နှင့်မိုင်ဝက်ခန့်ဝေးကွာလာသောနေရာတွင်မန္တလေးတောင်လုံးထက်မငယ်သောမီးလုံးကြီးတစ်လုံးသည်ခြာလက်ပတ်လေကလှိုင်းကောင်းထဲမှပေါ်ထွက်လာသည်မီးလုံးကြီးသည်အလယ်မှဖွေးဖွေးဖြူလျက်အနာကွက်တွင်အပြာရောင်နှင့်နေရောင်ကအကန့်ကန့်အရရရှိလျာအောက်ဘက်တွင်ခြေတော်ကြီးတစ်ချောင်းထွက်နေသည့်ဖြင့်ဘိုလ်ချစ်၌သာဖောင်းဖောင်းကားကားရှိနေသည်မီးလုံးကြီးသည်နီး၍လာလေလေမြည်ဟီသောအတန်ကြီးသည်လည်းတိုး၍ကျဲလောင်လေလေရှိနေပြာခြာလက်ပတ်လည်းသောအဟုံမှလည်းတစ်ဆက်ကန့်လျင်အပတ်ပေါင်း100ထက်မနည်းရှိကောင်းရှိပေလိမ့်မည်ထူခြားသောအချင်းအရာတစ်ခုမှာကျွန်တော်တို့နှင့်အတော်နီးကပ်လာလျက်နှင့်ပင်တိတိတာတာပူပြင်းသောအရှိန်ကိုမခံစားကြသောကြောင့်တာမန်မိတော့မိလံမျိုးဟုတ်နိုင်မည်မထင်ပေ။လမ်းကြောင်းအတိုင်းရှေ့လိတ်လာစဉ်ခြေထောက်နှစ်ဖက်တတ်ထားသည့်မိုးကြီးနှင့်တူသောမီးလုံးကြီးသည်ရိမ့်ကနှွဲကဤကစောင်းကရှေ့သို့တိုး၍တိုး၍လာလျာအရွယ်အားဖြင့်၎င်းအယောင်ဆင်းအားဖြင့်၎င်းပုံသဏ္ဍာန်အချိုးစားအားဖြင့်၎င်းမှော့လအောင်ခြာလက်ပတ်လည်ခြင်းအားဖြင့်၎င်းလုံမင်းစွာစံကြွေ၍လုံမင်းစွာကြောင်းမွက်ဖွယ်ကောင်းလာသောကြောင့်ဥပမာဆောင်၍ပြရသောကဘာဖြက်မိုးကြီးရွာသွန်းချ၍မိုးကြိုးတွေတချုံချုံလျှက်စစ်တွေတဝင်းဝင်းတလက်လက်ရှိနေခိုက်တွင်တောင်ပို့အဝမှပြူ၍ကြည့်နေသောပိုးချပေးစိတ်တစု၏အံ့အားတင်ခြင်းနှင့်တူချင်မီလို့ဟုမပြောတတ်ပေဒုက္ခနာ၌မဟာဒေဝကကဘာချင်းသည်ကြီးလာနေပြီးကြည့်လိုက်ကြငါလမ်းလွှဲလိုက်မယ်ဟုအဟစ်ပြောကစန္ဒာဒီဝီအားချက်ပေးလိုက်ရာစန္ဒာဒီဝီသည်အလင်းပေါက်မှကရိယာကိုပြုပြင်ပေးလိုက်သည်ဖြင့်အလင်းရောင်သည်မိုးပွင့်ကြီး၏ခြေထောက်စီသို့တိုးလျက်ရှိလေသည်မိုးပွင့်ကြီးသည်တရွေ့ရွေ့လဲလာ၍လမ်းခွဲသောနေရာအနီးသို့ရောက်သောအခါမဟာဒေဝသည်ကြောက်လက်ကန်ကြီးကိုလက်နှစ်ဖက်ဖြင့်ဆုပ်ကင်ထားသည်၎င်း၏အလုံးမှာကလက်ကင်ကိုနှိပ်လိုက်လျင်အလင်းပေါက်မှထွက်သောလျှက်စစ်အားသည်မိုးပွင့်ကြီး၏ခြေထောက်သို့တဲ့တဲ့ကြီးပန်းထွက်လာခြင်းအပြင်လက်ဝဲလမ်းမှလက်ရလမ်းသို့ပြောင်းလဲပေးနိုင်မည်ဖြစ်သောကြောင့်ဆူဆူဆိုက်ဆိုက်ကြည့်လျက်ရှိသည်မိုးပွင့်ကြီးသည်လမ်းခွဲသို့ရောက်သည်ဖြင့်မဟာဒေဝကကြောက်လက်ကန်ကြီးကိုနှိပ်လိုက်သည်နှင့်တပြိုင်နက်စန္ဒာဒီဝီသည်အံ့ဩဖွယ်ကောင်းလာသောအမှုတစ်ခုကိုပြုလိုက်သည်ဖြင့်လူအလုံးပဇက်ဟလည်းကြည်နေကြသည်ပြုမှုပုံကလမ်းလွဲခလုတ်ကိုမဟာဒေဝကနှိပ်လိုက်သည်ဖြင့်လျှက်စစ်တအားသည်မိုးပွင့်ကြီးခြေထောက်သို့
တဲတဲ့ကြီးထိုးလိုက်သည့်နှင့်တပြိုင်တည်းစန္ဒာတီဗီသည်အလင်းပေါက်ရှေ့၌တဲတဲ့ကြီးရပ်ပြီးလျှင်အပေါက်မှပန်းထွက်သောလျှက်စစ်တပ်အားကြီးကိုရင်ပတ်၌တထားသောဒိုင်းဖြင့်ကာကွယ်ပေးလိုက်သည်ဒါအားသည်ဒိုင်းပေါ်သို့တဲတဲ့ထိုးပန်းပြီးနောက်နဘေးသို့ချော်ကာအမွာမွာပန်းထွက်လာရာစန္ဒာတီဗီတကိုယ်လုံးမှာထိန်ထိန်လင်းသောမိပန်းကြီးအလယ်၌လက်ဖြက်တတွက်ခန့်မက်မက်ကြီးရက်လျက်ရှိသည်ကိုမြင်လိုက်ရသည်တန်ချိန်ပေါင်းသိန်းတန်းကလေးမကလေးလံလှသောမိုးပွင့်ကြီးကိုရွေလျက်အောင်ပြုပြင်ပေးနိုင်သည့်လျှက်ဆက်ဓာအားကြီးကိုရင်ဘတ်ပေါ်၌တဲတဲ့ကြီးခံပေးလိုက်ခြင်းအပြင်မြေကဲ့သို့ဝေဒနာမျိုးခံစားရမည်ကိုမတွေးဝဲလောက်အောင်ရှိပေတော့သည်ကျွန်တော်တို့မြင်လိုက်ရသည်ကစန္ဒာတီဗီမှာခြေပြားမှဆံပြားတိုင်အောင်ဥရောအသေးပါတကလုံးထိန်ထိန်လင်းသွားပြီးနောက်အနှဲငယ်မြောက်တည်၍ရှိသူရင်ငိုက်သွားပြီလင်ပြာပုံအတိဖြစ်သွားရှာလေသည်လျှက်စစ်တားသည်စန္ဒာတီဗီဒိုင်းနှခန့်တလျှောက်ပန်းထွက်လာရမှရှိသူကန်၍မိုးပွင့်ကြီးခြေထောက်စီသို့ထိမှန်သွားသေးသည်တို့ရတွင်ဒိုင်းပေါ်၌ခွန်အားကုန်မတက်ဖြစ်ခဲ့သောကြောင့်လမ်းပြောင်းလဲလောက်အောင်အားမရှိတော့ပဲငလျင်ကြီးတွတ်တွခါမြလှုပ်ခတ်သွားတော့သည်အဖိုးကြီးမဟာဒေဝမူကားသမီးအားထိရောက်မီအန်ဒီရဲ့ကိုမြင်သည်နှင့်ကြောက်လက်ကန်ကိုလွှတ်ထားခဲ့၍စန္ဒာတီဗီထံခုံထုတ်လိုက်ရာဒိုင်းမပန်းထွက်သောလျှက်စစ်တအားထိမှန်သွားသည့်အတွက်ကြောင့်ကျမ်းပေါ်သို့ငါခနဲ့ထိုးကျသွားပြီးလျှင်စင်စင်ကြီးတည်လျက်ရှိနေသည်တို့ရတွင်ဓာတ်ရိုက်ထိမှန်ရခြင်းမဟုတ်သောကြောင့်စန္ဒာတီဗီကဲ့သို့ပြာပဂရိမဖြစ်ဘဲမိသွေးခဲပမာဏမဲမောင်လျက်ရှိလေသည်ကျွန်တော်တို့မှာကြက်တေတေကကြောင်တောင်ငေးကြရာမှတတိယလာကြသဖြင့်လှမ်းကြည့်လိုက်သောအခါမိုးပွင့်ကြီးမှာဥမင်လန်ကောင်းကြီးတဲ့သူဝင်သွားခဲ့လေပြီ။နောက်ဆုံး၌ကျွန်တော်တို့သည်ထိုနေရာမှထလာခဲ့ကြ၍မဟာဒေဝပြောမှုသည့်ထွက်လန်းမှလိုက်လာခဲ့ကြရာနိုင်ပေါင်း30ခန့်မြတ်တိုင်အောင်ကြီးစွာသောဆင်းရဲဒုက္ခများခံစားလျက်အထက်သို့တက်သောဥမင်လန်ကောင်းလမ်းတစ်လျှောက်ရှောက်လာခဲ့ကြပြီးမှအပေါက်တစ်ခုဘွားကနေထွက်၍တောင်ထိပ်သို့ရောက်နေသည်ကိုတွေ့ရသည်။24နာရီတိုင်တိုင်အမောပန်းဖြေကြပြီးနောက်ကျွန်တော်တို့သည်အခြေအနေကိုကြည့်ရှုကြရာယခင်ကဂူပေါက်သည်ရေအောက်သို့နှင်းဆင်းမည်အဖြစ်ကိုတွေးကြရလေသည်လက္ခဏာမှာပထဝီမြေကြီး၏ဝမ်းကောင်းထဲ၌ကျွန်တော်တို့ရှိနေစဉ်လှုပ်ခဲ့သောငလျင်ကြောင့်ကျုံဝင်သွားဟန်တူပေသည်အကယ်၍ကျွန်တော်တို့သည်ကြောက်တုံးလက်မှပြန်လာကြပါမူကားဂူဝပိတ်ဆို့နေသည်ကိုတွေးရမည်ဖြစ်၍ဧကံမိုးချတေကြဖို့သာနီလန်ရှိပေတော့သည်တေကံမရောက်တက်မပြောက်ဆိုသောစကားသည်မှန်ပေ၏တကားနောက်ဆုံး၌ကျွန်တော်တို့သည်လူရိုင်းဘီယံကိုရှာ၍၎င်းအားကြောက်လန့်အောင်6လန့်ကဖြင့်လင်းပြန်ကိုတောင်းပြီးလျင်အိန္ဒိယပြည်ဘက်သို့ပြန်လာခဲ့ကြရာချော့ချော့မော့မော့ပင်ဆင်မလာမြို့သို့ဆက်ရောက်လာကြပြီတော့တည်းတင်လိုက်ကိုတမြတ်၏အမှားစာကျွန်တော်တို့မိတ်ဆွေကိုတင်လိုက်မှာအထက်ပါအဖြစ်အပျက်များကိုရေးသားပြည်သည့်နောက်များမကြမီအတွင်း၌ပင်ကွယ်လွန်အိဆရရရှာလျာ၎င်း၏ဆွေမျိုးညာတိအရင်ချလည်းမရှိသောကြောင့်ဒေဂာနိတွင်၎င်းပိုင်ပစ္စည်းများကိုသုံးဖို့အညီမျှပုံပြီးလျင်တပုံကိုကျွန်တော်အား၎င်းတပုံကိုကုဖူးညိုအား၎င်းတပုံကို၎င်းနှင့်မအုံးချီသို့မဟုတ်စန္ဒာတီဗီတို့အတွက်ရည်စူး၍ကောင်းမှုကုသိုလ်ပြုရရန်၎င်းအနံထားခဲ့ပါကြောင်းဖော်ပြပါရှိသောအဖြစ်အပျက်များမှာအစမှအဆုံးတိုင်မှန်ကန်ပါသည်ဟုကျွန်တော်သည်တည့်တည့်ခံခြင်းနဲ့တကွရွှေဥထောင်းထံသို့ပေးပို့လိုက်ခြင်းဖြစ်ပါကြောင်းသားမြတ်ကိုပုညို၏အမစာကိုတင်လန်ရေးခဲ့သောအဖြစ်အပျက်အချင်းရများနဲ့ကိုသားမြတ်၏ဖော်ပြချက်တို့မှာအားလုံးမှန်ကန်ကြောင်းကျွန်တော်ကထထောင်၍တည်တည်ခံလိုက်ရပါကြောင်းအဖြစ်အပျက်များမှာအလွန်တရာစမ်းကြဲလာသောကြောင့်ကျွန်တော်ကယုံကျင်ယုံမယုံကျင်နေဟု၍ပြောလိုပါကြောင်းဖူးညို၍ရှေဦးတော်